ကျေးဇူးအပ်ပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ Story for You Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့ပရိသတ်ကြီးကိုတင်ဆက်ပေးသွားမယ့်ဇလန်လေးရဲ့နာမည်ကတော့စုမြတ်မုံမုံရေးသားထားတဲ့အသေးကြီးဝိယီဆိုတဲ့ဝတ္ထုဇလန်လေးဖြစ်ပါရရှင်။ဇလန်လေးကိုမစသေးခင်မှာတော့အရင်ဆုံးကျမတို့ရဲ့ Channel ကို Subscribe လေးနဲ့အားပေးသွားပါအောင်လို့တောင်းဆိုချင်ပါရစေ။ဇလန်အသစ်တွေကိုတင်တဲ့အခါမှာချက်ချင်းသိရှိချင်တယ်ဆိုရင်တော့ဘေးနားမှာမြင်နေရတဲ့အချက်ပေးခေါင်းလောင်းပုံလေးကိုတစ်ခါရင်နေသွားပေးရမှာလေဖြစ်ပါပါရီကျေးဇူးများရှိတင်ပါရီဒါဆိုရင်တော့ဇလန်လေးကိုအခုပဲစတင်ပြီးတော့တင်ဆက်ပေးပါတော့မယ်ဒီနေ့မှစုမြတ်မုံမုံရေးသားထားတဲ့အသေးကြီးဝိယီဆိုတဲ့ဝတ္ထုဇလန်လေးရဲ့အပိုင်းတစ်ကိုနားဆင်ရမှာဖြစ်ပါတယ်ရှင်လောလောဆယ်တော့လွတ်နေရာတခန်းပဲရှိရဲ့သမီးရဲ့ကျန်တဲ့အခန်းနေရာ၃ယောက်ခန်းနေကြည့်ပဲ၁ယောက်ခန်းနေရာလည်းအပြည့်ပဲလေရေရှည်နေတဲ့လူတွေဆိုတော့၁ယောက်ခန်းနေရာလွတ်ဖို့မလွယ်ဘူးလေဟုတ်ဟုတ်ကဲ့အန်ဒီဝီကအဆောင်ပိုင်ရှင် NDG ပြောသမျှကိုခေါင်းတငိမ့်ငိမ့်နဲ့နားထောင်နေမိပေမဲ့လေစိတ်ထဲမှာတော့တယောက်ခန်းနဲ့နှစ်ယောက်ခန်းနဲ့သိပ်ပြီးတော့တွေးမနေပါဘူးရန်ကုန်မြို့ကြီးပေါ်မှာကြောတနေရစာနေရာလေးရဖို့ဆိုတာမလွယ်ပါဘူးအဲ့ဒီအထင်းမှာမှတိတ်ခါရှိရှိနဲ့အေးအေးချမ်းချမ်းရက်တိလိုရမယ့်နေရာမျိုးကပိုတောင်ရှားပါသေးတယ်ဝိရဲ့အတော်ကရန်ကုန်မှာအဆောင်သွားနေမယ်ဆိုရင်တော့သူ့တငယ်ချင်းအဖြူကြီးရဲ့အဆောင်ကအကောင်းမွန်ဆုံးနဲ့အသင့်တော်ဆုံးဆိုပြီးတော့စာလဲရေးပေးလိုက်တာကြောင့်ဂုံမြင့်သူဆိုတဲ့အဆောင်ကိုရောက်လာခဲ့ခြင်းဖြစ်ပါတယ်။အဆောင်ပိုင်ရှင်အန်တီနဲ့ဝိတို့ရဲ့တော်လေးတို့ကခင်ခင်မင်မင်အဆက်အသွယ်ရှိကြတဲ့သူတွေမို့ဘလို့ပဲဖြစ်ဖြစ်ဒီအဆောင်မှာနေရာတနေရာရဖို့တည်ကြပေမယ့်အခုလိုအဆောင်သူပြပြတတနေရာတော်မှာကိုပို့ပြီးတော့သဘောကျနေပါတယ်။ဝီဟာဒီအဆောင်လေးကိုဒီရွက်ကလေးကိုမြင်တာနဲ့သဘောကျသွားပါတယ်။အေဂျင့်တိတ်ဆိတ်တဲ့လမ်းသွယ်လေးထဲမှာဖြစ်ပေမဲ့ထမင်းဆိုင်၊လက်ဖက်ရည်ဆိုင်၊စတိုးဆိုင်၊မိတူဆိုင်၊စာအုပ်ဆိုင်စသဖြင့်အားလုံးအစဉ်ပြေပြေရှိပြီးတော့လက်လန်းတင်လာပါတယ်။ဂုံမြင့်သူဆိုတဲ့အဆောင်ကလည်းခြံဝင်းလေးထဲမှာရှိတဲ့နှစ်ထပ်တိုက်လေးတစ်လုံးဖြစ်ပြီးတော့တစ်ပင်ပန်းမန်နေနဲ့စိမ့်လန်းဆိုပြင်ပြီးတော့နေချင်းစပွဲလေးကောင်းပါတယ်။စီကံကြီးလာတဲ့အဆောင်လို့နာမည်ကြီးတယ်လို့အစင်တန်းမြင့်စွာနေရတာကြောင့်နေချင်းသူတွေတန်းစီနေပေမဲ့လည်းဒီအန်ဒီကတော့လူရွေးပြီးတော့လက်ခံတယ်လို့လည်းကြားဖို့ထားပါတယ်။ဒါကြောင့်မို့အဆောင်မှာလူတွေကြက်ညက်နေတာမျိုးလည်းမဖြစ်ဘဲနဲ့အေးအေးဆေးဆေးလွတ်လွတ်လပ်လပ်လေးရှိပြီးတော့ဝီကဒီဆောင်လေးကိုနှစ်ချိုက်ပါတယ်။ဒီမှာတော့အားလုံးကညီမတွေလိုပဲချက်ချင်းခေခေနေကြတယ်။သမီးရဲ့နေရာလဲကြပြီဆိုတော့ပြဿနာဖြစ်တယ်ဆိုတာလည်းမရှိသလောက်ပဲလေ။အခုသမီးနဲ့အတူတူနေရမယ့်အခန်းပေါ်ကသူ့ပေါ့။အဲသမီးနေရာမှာအရင်နေခဲ့တဲ့ကလေးမလေးကတော့အိမ်အောင်ကြရနဲ့ပြောင်းသွားလေ။ဝီကြီးက NDG ပြောသမျှကိုခေါင်းတငိမ့်ငိမ့်နဲ့နားထောင်ပြီးရဲ့နောက်အန်တီနောက်ကနေပြီးတော့အခန်းထဲကိုလိုက်ပြီးတော့ဝင်လာခဲ့ပါတယ်။တဖက်ကကတင်ကောင်းရင်မှချိတ်ထားတဲ့ဓာတ်ပုံတစ်ပုံကိုကို့အခန်းပေါ်ပါလားဆိုတဲ့ယင်းဤခံစိမ့်နဲ့လှမ်းကြည့်လိုက်ပါတယ်။ဓာတ်ပုံနဲ့ကမိန်းကလေးကဝိယီနဲ့ရွယ်တူလောက်ဖြစ်ပြီးတော့ရုပ်ရည်ကချောမောလာပါပါတယ်။ဓာတ်ပုံကစတူဒီယိုထဲမှာအကြမ်းနဲ့ရိုက်ကူးထားတဲ့ဓာတ်ပုံမျိုးဖြစ်ပြီးတော့မျက်နှာရှိတက်တဲ့ကိုတစောင်းပုံဖြစ်ပါတယ်။နှက်ခမ်းနေရအနေငယ်ပြုံးပြီးတော့ကင်မရာကိုတက်တက်စိုက်ကြည့်နေပုံကသူ့ကိုယ်သူအတော်ယုံကြည်မှုရှိတဲ့ဒီဇိုင်းမျိုးလေးဖြစ်ပါတယ်။သမီးတို့နှစ်ယောက်ကတော့နာမည်ချင်းကတော့အတူတူပဲပန်းလေးတွေပေါ့သမီးကအမရယ်ဝိယီသူကနင်းစီသူတဲ့အားလုံးကတော့သူ့ကို Rose လို့ခေါ်တာများတယ် Rose ဝိယီကအဲ့ဒီနာမည်ကိုနှုတ်ဖြားကနေရေယူကြည့်မိပါတယ်သူ့နာမည်နဲ့သူ့ပုံစံကလိုက်ဖက်ပါတယ်သူက Open Type ပဲလေသမီးနဲ့အဆင်ပြေမှာပါသူကအိမ်သုံးလျှပ်စစ်ပစ္စည်းကုမ္ပဏီတစ်ခုမှာ Accounting လုပ်တယ်လေဇာတိကတော့ရန်ကုန်ကပဲဒါပေမဲ့သူကဒီမှာပို့ပြီးတော့ပြောတာတဲ့သူ့အိမ်ထဲအကြောင်းလေးကဝေးတော့ဒီမှာအဆောင်လာနေရင်းနဲ့ဒီလိုပဲနေရတာကြိုက်သွားရတယ်လေ။အော်ဟုတ်ကဲ့အန်ဒီ။ဝီယီကနင်းစီသူရဲ့တက်ပုံကိုတစ်ချက်လမ်းကြည့်မိပြန်ပါတယ်။ Open type နေတတ်တယ်ဆိုတော့နင်းစီသူရဲ့အနေထိုင်ကတော့ကြားဖူးနေကြတချို့အဆောင်သူတွေလိုမျိုးစပြင်းထန်ဖြစ်မနေပါဘူး။ကတင်ပေါ်ကအမွေရာကလည်းစန်းစန်းရဲရဲမှဘေးကဇပွဲကတင်ချင်းရမန်တင်ကုန်အဝစ်စင်စတာတွေကလည်းအားလုံးတက်တက်ရဲရဲပဲဖြစ်ပါတယ်။မန်တင်ကတော့အဆောင်သူတွေကကိုယ့်အကိုဝယ်ထဲတာသမီးရဲ့သမီးမြင်တဲ့အတိုင်းပဲအခန်းကနှစ်ယောက်နေရာတောင်တော်တော်လေးကျယ်တယ်လေ။သုံးယောက်တောင်မှနေလို့ရတယ်။ဒါပေမဲ့လည်းအန်တီကကိုယ်တိုင်လွတ်လွတ်လပ်လပ်နေတတ်တဲ့သူဆိုတော့ကျကျလွတ်လွတ်နေရပါစေဆိုပြီးတော့ထားပေးထားတာ။အဆောင်သူတွေကိုတစ်ခုပဲ request လုပ်ထားတယ်။အခန်းထဲမှာတန်တန်ရှင်ရှင်တက်တက်ရဲ့နေကြဖို့လေ။ဒီမှာရေချိုးကန်းအိမ်သာလဲတခါရေးပါပြီးသားပဲ။ကောင်းလိုက်တာနော်အန်တီ။ဝီယီကပါဇက်ကတောင်ထုတ်ဖို့ချီချုံမိသွားပါတယ်။ဒါကြောင့်လေတော်လေးကဝီယီကိုဒီအဆောင်မှာမယားမကနေစီတာပါ။ဝီယီရဲ့စကားကိုအန်တီကခေါင်းတညင်းညင်းနဲ့ဟုတ်တယ်သမီးရဲ့အန်တီကအန်တီအဆောင်သူတွေကိုအစင်တန်းမြင့်မြင့်နေပါစေတော့စီရယ်စေတနာကိုထားတယ်လေ။သူတို့စီကလည်းဘာမှအသိမများဆဆပြန်ပြီးတော့မမျှော်လင့်ပါဘူး။အဲ့ဒါကတော့အန်တီအဆောင်ရဲ့အစံလာနဲ့ဂုံးသိခါကိုထိန်းထားပေးဖို့ပဲလေ။
How give I di? Ari de Kuara Sitawa, the mule and Yamatorashi solution, so mani mare, Dimani the Yaro, and the Yad the Mia Mibawawe. We ye a Piogo, and the Yad the Bokwito Han Shibari, the Bionbione, Gangi Nebiro. The Mili, the Mia Tai to Masro, Lima Bida Piamawa, Lima Melule Yonzibare. Who you the Tane to Susani bought the Mie, Miwi Pawi Niyama, Gobawa Dodea, Doda Town Dre, Labio Alolo Yare Sura, Gogogo, a Titi Yalin at Tain the Yama Bo. Yangoma, Gogogo, Tain the Dapua, Yiti, the Mie. Okay, Andy, the Mio Setawa. Arazo, the Minazalin Arono, Bissirilenia Tamasoro, Nalai Dono, Lueta Madamia, Antiopio, Pama Amanane, Dima Alo Midazulu Benita. Okay, Andy, okay. We got Andy Zitori Eka, Goya Pisi Pisiarigo Nia Tabo Piamari, being a Nibio, the Fergatingole, a Tiyaldami Piamari, Nancy Dusore Mingalia, a Sango Elo the Portavio, Pinsenitandu Piapari, Ea Canagale, Saint Alame Pisamari, Mianago, Dacon Limpinsia Gaunibari, the town of Pisi Pisiarigale, the Dilun Tauta Baba, Sansan Piapari Piapari. ตู่จีอาคิสสันนี่แต่เมปองลุอยู่ซายาวารีวีก็ปะโคตะแซ่ต้นไปแล้วปิสิปิสิยาริโกเนียชาวุปิเซมารีวีก็รอเนกาลาราဖြစ်ပြီးတော့ပစ္စည်းတွေမများစားစားတည်မလာနိုင်ပါဘူးအဝတ်စားလောက်တာတည်လာပြီးတော့လိုအပ်တာမှန်တဲ့များကိုတယောက်တော့မှဝေရတော့မှာဖြစ်ပါတယ် วีก็ยูเรียဖြာကိုกระดิ่นบอขึ้นပြီးတော့အပေါ်ကစောင့်တထဲကိုဖြန့်ခင်းလိုက်ပြီးရဲ့နောက်ခီးပန်းလာတာကြောင့်กระดิ่นบอပြည့်လဲချလိုက်ပါတယ် အညာကိုပြေးသွားတာပါပဲ။ကောင်းရင်ကပြတင်းပေါက်ကနေလေးတစ်ဖြူဖြူကတိုးဝင်လာလို့ဝီရဲ့မျက်တောင်လေးတွေကတဖြည်းဖြည်းဆင်းလို့လာပါတယ်။ပင်မမှုမန်သမ्या ကတည်းရောက်အိတ်လိုက်ရရင်တော့အလုံးစုံပြေးပြောက်သွားမယ်လို့ထင်ပါတယ်။ဝီကမျက်ဝန်းတွေကိုမေ့မိပြီးတော့ဒီကလုံးမှရှိတဲ့အကြောင်းတွေကိုဖြေလျှော့ပြလိုက်ပါတယ်။ဘယ်အရက်ဒီသားကဖွင့်နေမှမသိတဲ့နေရာမှာအယ်ဆိုင်းစီရဲ့မလွမ်းရည်သေးဘူး
ကျွန်တော်တို့ရဲ့ကျန်းတဲ့အခန်းနေရာတုံးရောက်ခန်းနေရာကခက်တဲ့တဲ့လွန့်ပြန့်လာပြီးတော့ဝိယီကိုချော့သိနေတယ်လို့ရှိပါတယ်။လေးတစ်ဖြူဖြူနဲ့တစ်ချင်းတအေးအေးကြောင့်ဝိယီရဲ့မျက်လုံးတွေမှာစင်တထက်ဆင်းလာပါတယ်။ဝိယီရဲ့မျက်လုံးတွေထဲမှာသူ့ကိုတွေ့လာရတယ်လို့ပဲထင်ရပါတယ်။ဝိယီကသူ့မျက်နှာလေးကိုမြင်ရင်ကြည်ကြည်နူးနူးပြုံးမိသွားပါတယ်။သူတရားဝိယီကိုရှုပ်တရက်တွေ့ရင်
ကျွန်တော်တို့ရဲ့အခန်းကြီးကိုတော့ဒီနေ့ကျွန်တော်တို့ရဲ့အခန်းကြီးစီပါတယ်မိဘနဲ့ဇာတိရွယ်ရွာကိုခွဲခွာလာရပေမဲ့ရှင်နေမှာဝန်နေစိတ်ကြီးကြီးမားမားရှိတာဟာရန်ကုန်မှာချက်သူရှိနေတယ်ဆိုတဲ့အသိကြောင့်ပဲဖြစ်ပါတယ်ဘယ်လွမ်းရတော့ဦးမောင်ဝီကတိုးတိုးလေးရရွတ်ပြီးရနောက်မှာတော့တဖြည်းဖြည်းချင်းအိပ်ပျော်လို့သွားပါတော့တယ် ဝီကတော်တော်လေးရေရွတ်ပြီးရနောက်မှာတော့မျက်လုံးပြူးသွားပြီးတော့ကတင်ဘောကနေအမြန်ဆင်းပြီးရနောက်ရေချိုးဖို့ပြင်ဆင်ရပါတယ်ညနေစာအထွက်လဲဘာမှမပြင်ဆင်ရသေးပါဘူးခောက်ဆွဲပြုတ်ပဲပြုတ်စားတော့မယ်လို့စိတ်ကူးပြီးတော့ရေအိုစင်းပြင်းနေပြီးချုံးနေလိုက်ပါတယ်ချားဘူးတဲ့ဂျိုးဖြူရေဆိုတာဒီရေကိုပြောတာလားမသိပါဘူးရေကတော့အေးစိတ်နေပြီးတော့ပင်ပန်းလာသမျှကိုပြေပြောက်သွားစီပါတယ် ဝီရဟိုက်ဒီကြောင်ရဲကစုမေလို့ဟိုင်ဟိုင်လို့ပြန်လုံးပြီးတော့မလို့ဖြစ်ပြီးတော့မှကိုကိုကိုမနေပရိတ်အုပ်လိုက်ရပါတယ်ကိုကိုကိုရည်ကျန်သွားတဲ့အရာကနင်းစီသူကိုရေပြပြီးတော့နှုတ်ဆက်တလို့ဖြစ်သွားပါတယ်နင်းစီသူကလည်းကတင်ဘောကနေလူလဲထားလိုက်ပါတယ်အပြင်မှာမြင်တော့မှသူမဟာဓာတ်ပုံတွေကထပ်ပိုးချောတယ်လို့သတ်မှတ်ရပါတယ်ကျောင်းလေမရောက်တယောက်စပင်တွေကလိုင်းတုန်နေလို့ခွေကနေကြနေပါတယ်တော်တော
NDG ပြောထားသလိုသူမဟာခင်မဖို့ကောင်းနေစရာလက်ခံသွားပြီဖြစ်ပါတယ်။အမရဝီရဲ့အမရညာဝီလား။အလုံးရောဝီလို့ခေါ်ကြတာပါ။ဝီဝီဆိုတာပန်းရဲ့အနှစ်ပေါ့ပန်းအနွယ်ဝင်ပန်းမဲပေါ့ဒုနမေရောနင်းစီတူတဲ့ပန်းမဲလေအဲ့ဒါဆိုမင်းနဲ့ဒုနေရတရုတ်ကားရီယားလို့ဆိုရင်မျိုးနွယ်တူတွေပေါ့လီမျိုးနွယ်ရောဝမ်မျိုးနွယ်ရောမဟုတ်ပဲနဲ့ပန်းမျိုးနွယ်ပေါ့ကဟုတ်တယ်နော်။
ဝီကတော်တော်လက်ရှိရဲ့နင်းစီသူကိုသဘောကျသွားပါတယ်တပတ်ကိုလမ်းယူပြီးတော့ရေတုံးနေတဲ့ဝီကိုနင်းစီသူကတစ်ချက်ပြုံးပြပြီးတော့တို့ဟာခင်တတ်ပါတယ်ဝီပြီးတော့ပွင့်လင်းနေအဲ့ဒါတို့ကြိုပြောထားတာပွင့်ပွင့်လင်းလင်းဆက်ဆန်တာကိုကြိုက်လားအင်းကြိုက်တာပေါ့โอเคတို့လည်းပွင့်လင်းတာကိုကြိုက်တယ်တို့လည်းပွင့်ပွင့်လင်းလင်းဆက်ဆန်နိုင်ပါတယ်ဟိုအစင်နေပါတယ်မလို့တကယ်နဲ့အတူတူနေကြမယ့်သ
ဝီဟွန်းအင်းနင်းလေကင်းရမှာရောက်တာဆိုတော့ပစ္စည်းတွေချပီးရနဲ့ခဏနားပြီးတော့အိပ်ပြောသွားတာဘာမှလည်းမစီစဉ်ရသေးဘူးဆိုတော့ဒီနေ့တော့ညစာကိုခောက်ဆွဲပြုတ်ပဲပြီးမလားလို့လေဝီရဲ့စကားကိုနင်းစီကနှက်ခေါင်းရှုံပြီးတော့ခေါင်းရမ်းပြပါတယ်နင်းစီသူနဲ့တခန်းထဲနေပြီးတော့ရောက်ရောက်ချင်းနေမှာခောက်ဆွဲပြုတ်နဲ့နှစ်ပါးသွားရမယ်ဆိုရင်ရာဇဝင်ရိုင်းသွားမှာပေါ့ကဲပြင်စင်းနဲ့ခဏဆောင်တော့တို့ရေချိုးလိုက်အောင်မယ်ပြီးရင်ကြေးဦးတောက်ကြမယ်ကြိုက်လားကြေးဦးကြိုက်ကြပေါ့ okay okay please wait a minute နင်းစီဟာဂတင်ပေါ်ကနေပြီးတော့ဖြတ်ခနဲခုံဆင်းသွားပြီးတော့ရေချိုးခန်းထဲကိုဝင်ရောက်သွားပါတယ်ဝီကချက်ချက်ချက်ချနဲ့နင်းစီရဲ့ပုံစံကိုငေးပြီးတော့တစ်ချက်ပြုံးပြီးတဲ့နောက်မှာတော့စိတ်ထဲမှာအလိုလိုမျိုးလာပါတယ်ဘာပဲပြောပြောကိုယ့်ရဲ့အခန်းပေါ်တစ်ယောက်ကပြောပြောရွှင်ရွှင်နဲ့နူးနေထွေးထွေးစီးကြတာကိုရင်ထဲမှာကြည်နူးနေပါတယ်ဝီကအပြင်းသွားမှဖြစ်ပေမဲ့လည်းတိတ်ပြီးတော့ထူးထူးခြားခြားကြီးမပြင်းစင်တော့ဘဲနဲ့ပြင်ရိုးပြင်စင်အတိုင်းနှုတ်ရည်လိမ့်ပြီးတော့ two way gate ကိုခက်ပါပါရိုက်လိုက်ပါတယ်ပြီးတော့ coffee ဖြောက်ရောင်နှကန်းလေးကိုစိုးလိုက်တယ်အဝယ်စားကတော့အင်ကြီးအညိုရောင်နဲ့ 3 quarter ဂျင်းပန်ကိုသာပုတ်ပုတ်ပပဝက်လိုက်ပါရီဝီကြီးပေါင်းမီဝက်ပြီးမှပဲနင်းစီကရေချိုးကန်းထဲကနေထွက်လို့လာပါရီနင်းစီကဝီကြီးကိုတစ်ချက်လမ်းကြည့်ပြီးတော့ပြုံးပြပေးတဲ့နောက်သူမကလည်းတော်တော်လတ်လတ်ပဲပြင်ဆင်ပါရီသူမလည်းဝီကြီးလိုပဲအလားပြန်တာတိတ်မကြပါဘူးချက်ချင်းလိုပဲပြီးစီးသွားပါရီနင်းစီကရေချိုးကန်းဝင်လာကြောင့်စီးထုံထားတဲ့စပင်တွေကိုမဖြေဘဲထားပြီးတော့နင်းညိုရောင်ဂျော်ရနိုတီရှပ်ပွားတစ်ထည်ကိုခေါင်းကနေအမြန်ဆွတ်ချလိုက်ပါရီပြီးတော့ဝီကြီးလိုပဲဂျင်းကွာတာကိုဝင်လိုက်ပါရီအဲဒီနောက်သူမရဲ့ဟန်ဖုန်းလေးနဲ့ပတ်စံအိတ်ကိုဘောင်းမီအိတ်ကက်ထဲကိုထိုးထည့်ပြီးတဲ့နောက်ကဲလက်စွပ်ဝီကြီးရဲ့အဲ့ဒီအပြောလေးကဘာမှမထူးခြားပေမဲ့လူငယ်ဆန်ပြီးတော့လွတ်လပ်မှုရှိပြီးတော့ဖော်ရွေတာကြောင့်ဝီကနင်းစီကိုမြင်မြင်ချင်းခင်မင်သွားခဲ့ရပြီဖြစ်ပါတယ်ဝီနဲ့နင်းစီကအောက်ထပ်ကိုအတူဆင်းလာကြပါတယ်နှစ်ယောက်အတူတွဲဆင်းလာတာကိုမြင်တော့အန်တီကြီးကချိန်နဲ့တဲ့မျက်နှာနဲ့ပြုံးကြည့်ပြီးတော့ခေါင်းတဆက်ဆက်ငြိမ်ရင်းနဲ့ဘယ်သွားကြမလို့လဲဟဲ့ဝီကမဖြေခင်မှာနင်းစီကဖြေလိုက်ပါတယ်ကြေးအိုးသွားတော့မလို့အန်တီခိုင်ဝယ်ခဲ့ရအောင်မလားဘာမှမအောင်လဲမမာတော့ပါဘူးကွယ်သွားကြသွားကြဝီရောနင်းစီနဲ့တွေ့ရင်မပြင်းရတော့ဘူးပေါ့ဟုတ်ကဲ့အန်တီခိုင်သွားလိုက်အောင်မယ်နော်ဝီနဲ့နင်းစီကအန်တီခိုင်ကိုနှုတ်ဆက်ပြီးတဲ့နောက်အဆောင်ထဲကနေလမ်းလျှောက်ထွက်လာခဲ့ပါတယ်ညနေဆောင်စားအချိန်မို့အိမ်ပြန်သူတွေအပြင်ထွက်သူတွေနဲ့စီကားနေတဲ့ညနေကင်းလေးကိုဝီကနှိမ့်ချစွာခန်းစားရင်းနဲ့နင်းစီကိုလှည့်မိလိုက်ပါတယ်တေးဥဆိုင်ကဝေးလာရင်တိတ်တော့မဝေးဘူးလမ်းမလျှောက်နိုင်ဘူးလားလျှောက်နိုင်ပါတယ်အေးစေပေါ့ညနေခင်းဘက်ကလမ်းလျှောက်ရတာကောင်းပါတယ်ဒါနဲ့ဝီကြီးကနေရလားဟုတ်တယ်တောင်ကြီးရပါဩထင်တော့ထင်သာကုန်းမြင့်တနေရလာတဲ့သူဖြစ်ရမယ်လို့ဘာဖြစ်လို့အဲ့ဒီလိုထင်တာလဲမင်းပါလေးတွေကရဲနေလို့လေဆွဲလင်ပြည့်စင်စရာကောင်းတယ်မင်းချစ်သူတာဆိုတော်တော်လေးကိုကဲမဲ့ပါမျိုးပဲနော်အာနှင်းစီကလည်းနှင်းစီရဲ့အပြောကြောင့်ဝီကြီးကတကယ်ပင်ရှက်သွေးဖြာသွားရပါတယ်ချက်ချင်းပဲမောင်းအောင်တတိရသွားပါတယ်မောင်းအောင်လည်းဝီကြီးကိုအဲ့လိုပဲအမြဲပြောနေကြဖြစ်ပါတယ်ဝီရဲ့ပါလေးကအခက်ဖောင်းဖောင်းလေးဖြစ်ပြီးတော့ရဲမို့ပြီးတော့တက်နေတာကြောင့်အင်မတန်အသေးရတယ်တဲ့ပြီးတော့အသေးရတယ်ဆိုပြီးတော့ဟောကြည့်ရှက်သွားတဲ့ပုံကပိုတောင်မှအသေးရဖို့ကောင်းတယ်မင်းရှက်သွားတော့ပါရီကပို့ပြီးတော့ရဲလာရလीတိတ်ဆိုင်မှုတစ်ခုတော့ရှိရမယ်ဟုတ်တယ်ဟုတ်ဝီကသိနိုင်လို့နဲ့နှင်းစီကိုနည်းနည်းတော့ဖြုံသွားပါတယ်။ဒါပေမဲ့တွေ့တွေ့ချင်းမှာပြောဖို့တော့စောသေးတယ်လို့ယူဆတာကြောင့်မဟုတ်ပါဘူးနော်လို့သာညာလိုက်ရပါတယ်။နှင်းစီကစက်မမီတော့ဘဲနဲ့တခြားကောင်းစင်ကိုပြောင်းသွားပါတယ်။ဆက်စုရတော့မထင်နဲ့နော်။ဝီကရန်ကုန်မှာကျောင်းလာတက်တာလား၊တနန်းတို့ဘာလို့တက်တာလား။ဝီအလုံးလာလို့တာပါ။အဖေမိတ်ဆွေရဲ့ကုမ္ပဏီတစ်ခုမှအလုံးဝင်ရမှာလေ။တနင်္လာနေ့မှာရုံးစားတက်ရမယ်။အော်ဒါဆိုနှစ်ရက်နားလို့ရသေးတာပေါ့ရုံးကဘယ်မှာလဲအကူညီလို့ရင်ပြောနော်ဘက်စကားရီဘာရီရောစီးတဲ့ရက်လားတို့ကတော့ ferry ရှိရဲဒါပေမဲ့ဝီရုံးစားတက်တဲ့နေ့မှာသွားဖို့လာဖို့အခက်ခဲရှိရင်တို့ကိုပြောဘာမှအာမနာနဲ့နော်တို့ရုံးထီကိုတေချာလိုက်ပို့ပေးမယ်စီးရမယ့်ကားကိုလည်းပြပေးမယ်လीဝီကနင်းစီရဲ့ဂီယူဆိုင်မှုနဲ့စေတနာစကားကိုလေးစားသွားပေးမယ်လေကိုကအဲ့ဒီလောက်အထိမစင်စားထားတာကြောင့်အပြုံးလေးနဲ့ခေါင်းရမ်းပြပြီးတော့ကျေးဇူးတင်ပါတယ်နင်းစီဝီသွားချက်ပါတယ်ရုံကတော့ပန်းစိုးတန်းမှာပါရောက်လဲရောက်ဖို့ပါတယ်ဝီအလုံးလုံးမှာမူဒရာဘန်ရဲ့ရုံးချုပ်မှာပါဝီအဖေရဲ့တငယ်ချင်းကအဲ့ဒီဘန်ရဲ့ MD ပေါ့ဝီကသူ့ရဲ့ secretary လုပ်ရမှာ
อ๋อจะสู้วิ่งอะไรแต่นั่นนี่บาร์จะบิดาบ่ฮึ่มวิ่งไม่จะพูวิ่งคุณจะทำอะไรกับเรื่องไม่บิดาละอันเกี่ยวเลยน้องมาอีซีซีจะเซ็นเจย่าเรศร้านเนี่ยวิ่งไม่จะได้ฮึ่มเข้าไปเลยแต่สุดท้ายจะเอาเลยตัวมูเนตัวสุรอตีจอมลูกบ่าววิ่งอยู่จี้อะไรเลยลูกเล่นลูกอันยังเจริญลูกยังคงยาวอะไรปมาสาวนี่จะก้าวลาเรมเทม้า อืมอารมณ์ลุ้นลุ้นก็ไม่เข้าเบาลุ้นอะไรบาราบอลีอดีตก็รอวิ่งอะนั่งลงด้านซ้ายเอเยกูยาวลากเกจันดาพี่ปารีวิ่งอะลูกเก๋แค่เอ็มจันโดบิโอเอเกนปาลุนเอเนนซิโกเพียงแต่เทพเพียงวิลาวารีอืมเข้าใจเนนซิเอสาวนี้แต่ตัวจวักก็รอลุ้นลาลุ้นดามเข้าเบาอืมเข้าใจเนนซิเอสาวนี้แต่ตัวจวักก็รอลุ้นลาลุ้นดามเข้าเบาก็ยังก็ยามาเลยแต่ตัวนี้ลากเก็บวิวิสรอแล้วก็อยู่ที่เอาเทียนใส่จีเจเนตบ่บ่า วิ่งเยอะเปล่าเนี่ยสิอาเก่ามาเปล่าจะหาเนี่ยชีวารีตุยยากะแต่บอกใจยี่บ่มีพิจารณาวิ่งอะตามเพียงนี้มีบารีอืมยังใส่จีบ่ายังใส่จีบ่าทำไมไม่ดูแลยามแม่แค่แค่ยาตีจอดนี่ชีวามาหอบวิ่งเยอะฮึบาลุเลยแค่แค่เจ้าข้าสัวเนี่ยดีสุดดีตุยเอลูชีเดลูละตุลูรอมาเปล่าจะมาอ่ะสิเนรอดูยังดูมาวะอันนี้เนี่ยทำมาดูมา ซึ่งอาจจะเลวียะไม่เอาโกโยฮะสาวนี้จะเล่าเรื่องนี้จาระตัวเองมาเข้าใจแต่บุตรคู่จะเล่าเรื่องนี้จาระเข้าใจไหมล่ะเมื่อสุดที่เล่าโกแค่แค่แค่ชาวพิธาเราไม่เข้าบุรีไม่พิจารณาเรื่องนี้ยามอยู่เรื่องกูยากเกล้าจะเก็บเอาไว้สักทีมาที่เราเรื่องไปยามเลวียะฉันก็ไม่อยู่บ่มาเจ้าจะนิยามจะชาวบุเล่าจะคุยยาบุสระเรื่องเราไม่เข้าบุรีโยโย่สเตปโตเซลเกอร์โรเซย์โปรโมทารุดังมาชาวบุที่ผิวพรรณปะ ช่วยเตรียมใบจ้างชาวพุยาเรามาหัวละสาวนี้จวัลลีรามาอันนี้จีบอวิ่งก็ที่รู้จักเราเลยแต่ตอนนั้นสกาวรีทุนเดดเนนซี่อยู่จีบอ่ะมาสู้บุลุทวีมีตัวเจ้ามารีเนนซี่อ่ะวิ่งจวัลล์อากูยามะพ่อของเจ้าพี่ลาลีเมลุยงจีมีบารีวิ่งก็เล่นเช้าลายงานเนนซี่ก็ที่ท่าเดนเซนลีก็พิจารณาบารีเบสโตรังอารอเวลูกาวเนเบสโตรังก็ฟงอารอพิจิจีเรซาเดพีสาวมาเลฟงชีเรลีวิ่ง อาสังชีมาเลปิสิโอชีเอจำไม่ได้อีสิกลีบยอโรไปกำเลยอารามยัวเอียบออกมาเนียบีออกยอมะวิ่งก็เนนซี่เอาเลนจีมีบารีเนนซี่มายี่จ้าชิตาลารอมตีบ่าวจะเล่าคิมีบีออกตัวละลาปานี่ยาชิจ้าที่เอาดอชีมาเวลุดูนี่มีบารีวิ่งดูนี่ลงมาเวโคโค่เกะยี่เดนจะคุยทัวร์บอลาวารีเนนซี่ก็ตัวเย่พ่อมีเอเกะเทียฟงเลียวทุไลดอมะฟงลานี่เรศรากูทบอปาวตัวบารีอืมเปล่าเลย อ่ะพี่มามาเข้าบูเจ้าตัวตามมาลุมาลานี่คุณมารู้ไหมอันนี้ตัวอะไรอืมอืมยามาพี่จะไล่ไหมโอเคโอเคซีอูเนี่ยสิยาฟงโอ้ทักคะแนนพี่ไปไล่ไปยังเอาวิ่งก็จะเล็บยงพี่บารีอ่ะสาวมานี่ยารอเส้นพี่บารีสายจะไปลุซิจันทั้งเลยวิ่งอืมบ้ามารู้มาซิจันยาดิวเนี่ยสิยอยดูว่ารอเวสายลี Never breakfast caro asal mawe kuago asin bi dulu satu arabo. Coffee ro modu kasui ro ro wetaili. Ni yin saro jangwa kenti masare. Yani saro jangwa abian lene ya cuci li sai ma wen wen lade. Wei le eri abe sali abian jangai mesa bi dame. Eri saya tan le tan shen le si dan le pare suro. Chang nai kue lau solution gomi. Di nata wai ka asal ni aro cuci li ma cuci li beli. วิ่งก็เน้นสีเปลี่ยนเดียวกันกางเต็นท์เย็นๆน่าช่างลุลาวารีสกัดจะเปลี่ยนเปลี่ยนเนี่ยชาวลาจ้าเปลี่ยนเอาที่อุตส่าห์อยู่ตัวจ้าวารีที่อุตส่าห์ยังเนี่ยดีดีข้ามารอวิ่งก็เน้นสีเอจ้าวเปลี่ยนเปลี่ยนสักสูบเพียบารีเน้นสีอาจังว่าเวลาอืมเข้าใจจะไปเมื่อที่สาวมานี่ยารอต้องเนี่ยเราชีวีที่เชื่อมาสั่งต้องสั่งพียงเกตเดียลี วิ่งก็เจ้าเอเยจะส่งแค่ตอนเย็นเองมั้งเน้นสิว่าเอ็งเอาตัวลูกจีมีบารีแต่คู่กูไม่ไล่เช่นตอนเลยเจ้าที่ยังไม่มาช่วยเปล่าตัวโตเน้นสิก็วิ่งไปไม่เจอเนื้อสระกูตีนีบารีฉันก็ดูเล็บเจ๊ฉันก็มาเลยเอ็งเชียดานะเอ็งมาแบบเพื่อนลูกมันได้เลยลูกแม่ช่วยมีมาเวเอ็งมาไม่เจอลูกบอกวิ่งเย่แบบเพื่อนลูกมันได้เจอเลยลูกทำไม่เสียจังชีเม่แล้วก็มาจังที่อะไรจังเจ้าที่อะไรเพื่อนละวะเข้าใจมั้งล่ะเอ็งมาไม่เจอเนื้อจังที่อะ
ဟုတ်ကဲ့ပါဒီနေ့ကတော့ဒီမှာပဲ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 ဒီနေ့ကတော
လူဆိုရာအချက်တွေအသေးကွဲတာတွေပါလာရင်အဖော်ညှိစရာမလိုပဲအလိုလိုစိတ်ဝင်စားသွားကြသည်ဖြစ်လျောက်ဝီကလည်းသူဗာမြားဆက်ပြောလိမ့်မလဲဆိုပြီးတော့စိတ်ဝင်စားသွားပါတယ်သို့သောနင်းစရာအဲ့ဒီအကြောင်းမဆက်တော့ပါဘူးခီးသွားဟန်ရယ်ပြောဟန်နဲ့အခုနကစကားကိုပဲပြန်ဆက်သွားပါတယ်တို့ဟာအိမ်မနေရတာစိတ်မချမ်းသာဘူးဝီရဲ့ဖေဖေကတို့ကိုနဲ့မှာဆုံးသွားတယ်မမေကတို့ဆယ်ရန်အောင်ပြီးတော့နောက်ယောက်
song jo ai no do wa aim ma ni bo belo ma asin ma pye u bo aim ma ni chin sai ma shi ya le ja ba bi do a lo the ma stable phit de a chain ya aim ya ni di o ha le ho a saung ma ni ke bo na song a sa sa ai ya asin pye ye andi na a saung ma be asin pye ni ya bo ma chin ya u no wi ye a sa sa ma shi ye sa ga o nin si ya na ma le han ne ta sat pyong pi yo a ku ma la cha pye ye phyo yi ko taung lai ba de ဝီကကြေအိုးပွဲကြီးတပွဲသားမကဖြောရီတစ်ခွက်အီအီချိုချိုကိုပါကုံအောင်တောင်းနိုင်တဲ့နင်းစီကိုအံ့ဩနေပါတယ်။စားလဲစားနိုင်တဲ့နင်းစီပါလား။ဒီလောက်စားတာတောင်လှပတဲ့ခန္ဓာကိုယ်လေးဖြစ်နေပါသေးတယ်။ဘာလဲ။တို့ဒီလိုစိတ်ညစ်စရာတွေမရှိဘဲနဲ့ပျော်ပျော်နေတတ်တဲ့သူမျိုးမထင်ရဘူးနော်လို့ပြောတာလား။တချို့လူတွေရဲ့ဘဝကကုန်းကောက်စရာမရှိအောင်မွဲမနေပေမဲ့စိတ်ဆင်းရဲစရာတွေကငမွဲတွေလေ။တံတန်းစားတွေထက်တောင်မှပိုသေးတယ်ဝီရဲ့။တောကကိုလူအစင်တန်းနဲ့ဆုံးဖြတ်လို့မရဘူး။တို့ကဝမ်းမနေချင်တဲ့သူလေဒီတော့ပျော်ပျော်ပဲနေရတာပေါ့မင်းချဘူးလားမသိဘူးစာရေးဆရာကြီးတော်တာဆိုရသူ့ရဲ့ masterpiece ကဟာသားတွေရောအရင်စိတ်ညစ်နေတဲ့အချိန်မှာရေးခဲ့တာတဲ့တချို့လူတွေအတွက်စိတ်ပြေရာထွက်ပေါင်းဆိုတာခံစားမှုနဲ့ဆန့်ကျင်တဲ့ထွက်ပေါက်တွေဖြစ်တတ်တယ်လေနင်းစီရဲ့စကားတွေကိုဝိယီကဘာမှပြန်မပြောနိုင်မဲနဲ့ငေးပြီးတော့နားထောင်နေတဲ့အခါမှာတော့နင်းစီကစက်ခနဲခေါင်းငိမ့်ပြီးတော့sorry ကွာတို့တိုင်အရော်တွေနည်းနည်းပြင်းသွားတယ်မလား sorry sorry စားရတာနင်းသွားရည်နဲ့တူတယ်အိုးမနင်းမအောင်နားထောင်လို့ကောင်းပါတယ်နင်းစီရဲ့ဟာတကယ်လားဒါဆိုတို့ကတော့ဆက်ရွအောင်ပါပဲနောက်တာပါကွာတချို့ရှိတယ်ကွာအပေါ်ရံမှာပျော်ပျော်နေတတ်ပေမဲ့ရင်ထဲမှာတကယ်ဖေးတွေရှိနေတတ်တယ်လေတို့ကအဲ့လိုလူစားမျိုးပဲမင်းရောဝိဝိရလားဝိရအဲ့ဒီအချိန်မှာဝိကမအောင်ဘာကြောင့်ဖြတ်ခနဲ့တတိယသွားတာလည်းမသိပါဘူးဝိယာကိုကိုကိုဘယ်လိုလူစားမျိုးလဲဆိုတာတခါမှမတွေ့ခဲ့ဘူးပါဘူး။တာမန်တရတာမန်မင်းကလေးတယောက်လို့သာထင်ပါရဲ့။ချုံမောလာပါတဲ့ရုပ်ရည်ကြောင့်ချစ်ခင်နှစ်သက်သူတွေရှိပေမဲ့အဲ့ဒါဟာလည်းဘာမှထူးခြားတဲ့ကိစ္စမဟုတ်ဘူးလို့ထင်ပါရဲ့။လောလောဆယ်ထူးခြားတာကတော့ဝိယရန်ကုန်သို့ရောက်လာခြင်းပဲဖြစ်ပါတော့တယ်။ရန်ကုန်သို့ရောက်လာတာကလည်းဝိယရဲ့ရင်ထဲကကြီးစွာသောအချက်စိတ်ကြောင့်ဖြစ်ပါရဲ့။ချစ်သူနဲ့ခွဲခွာနေရတဲ့အလွမ်းတန်းကိုမခံစားနိုင်တာတခုရင်းနဲ့ဝီကရန်ကုန်မြို့ကိုခြေချဖို့စူးစမ်းခဲ့သူဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့ဝီကချစ်သူကိုအင်မတန်မျက်နှာချစ်ခင်တဲ့မိန်းကလေးတစ်ယောက်လို့ပြောလို့ရပါတယ်။ဝီဟာအလွန်ချစ်တဲ့မိန်းကလေးတစ်ယောက်ဆိုတာကိုကိုကိုထင်တာဖြစ်ပါတယ်။ဝီကတိတ်ချစ်တဲ့သူတစ်ယောက်လို့ဒေါ်ကတော့ထင်တယ်။ဟာကြိုက်ပြီကွာ။ဝိရဲ့စကားကိုနင်းစီကအာပါတရထောက်ခံလိုက်တဲ့အခါမှာဝိရတော်တော်ကျေနပ်သွားပါတယ်။ဝိရစေကျော်သက်အရွယ်မနှူးမနှက်လေးမဟုတ်တော့ပေမဲ့ချစ်တတ်မှုစွမ်းအားကတော့အကောင်းဆုံးအရွယ်ဖြစ်ပါတယ်။သို့တော့နင်းစီဆက်ပြောလိုက်တဲ့စကားကြောင့်စားလက်စကြီးအိုတောင်တီးထွက်တော့မလို့ဖြစ်သွားပါတယ်။တိတ်ချစ်တဲ့သူတွေဆိုတော့တော်တော်အသေးခွဲရမှာပေါ့။ဟွန်းနင်းစီကလည်းဘလို့ကြီးလဲ။ဝိရဲ့သဘောမတူတယ်လို့အပြောကိုနင်းစီကခွန့်လွန်နားလဲတဲ့အပြောမျိုးနဲ့ခေါင်းတဆက်ဆက်ညှိပြီးတော့ဝိယိုကြည်ရတာတိတ်ချစ်တတ်မဲ့ပုံမှာချစ်တတ်တာကောင်းပါတယ်သူများတွေအတွက်ကောင်းတာပေါ့ကို့အတွက်တော့မကောင်းဝိယိုစားထွေခြင်းနေမှာပဲစကားလေးတစ်ခုလက်ဆောင်ပေးလိုက်မယ်အချစ်ဆိုတာလိမ့်မရင်ကို့ဖို့မလိမ့်မရင်သူများဖို့ဟုတ်ပြီလားတိတ်ချမှတ်ထားနော်ကဲဝိယိုစားပြီးပြီဆိုရင်ရှင်းလိုက်တော့မယ်နော်သူမကပြပြောဆိုဆိုနဲ့ပတ်စံအိတ်ကိုဖွင့်လိုက်တော့မှဝိယိကကြပြကြရတားဖို့တတိယပါတယ်သို့တော့နင်းစီကခေါင်းအောင်ရမ်းပြီးတော့လက်ကပြပါတယ်လူမရှင်းမနဲ့ဝိယိဒီလိုမျိုးဆိုတို့ရှက်တယ်သီလားမပူနဲ့နော်နောက်တစ်ခေါက်စားလို့ရှိရင်မင်းသေးစားပေါက်ရှင်းရမှာအဲ့ဒီအပြောကြောင့်ဝိယီကဆွမရှင်းဖြစ်တော့ပါဘူးတေးဦးဆိုင်ကအပြန်လဲမှာတော့နှင်းစီကစားအုပ်ဆိုင်ကိုဝင်ပြီးတော့စားအုပ်ဝင်ကားပါတယ်ဝိယီကိုယ်တိုင်ကလည်းစားဖက်ဝါသနာပါတဲ့သူမို့စားအုပ်ဝင်ကားဖြစ်ပါတယ်အဲ့ဒီနောက်နှစ်ယောက်သားဟာဗိုက်လဲလေးနေတာကြောင့်စကားသိပ်မပြောပြတော့ပါဘူးအဆောင်သားရောက်ခါနေမှာနှင်းစီကဝိယီကိုကောက်ခံငယ်ကထမပေးပါတယ်အခုချစ်သူကဝိယီရဲ့ first love လားသူမိကုံကရေးစားရှိလာတွေဘာတွေမဟုတ်ဘဲနဲ့အပီကြီးအပိုင်ကြီးရုတ်တရက်ဖြတ်မိခြင်းခံလိုက်ရတဲ့အခါဝိရီလည်းအငိုင်းမိပြီးရဲ့နောက်ဟုတ်တယ်လို့ရောင်ရမ်းပြီးတော့ဖြေမိသွားပါတယ်။ပြီးတော့မှကိုကိုတိုင်းမချိနဲ့စွာနဲ့ဘာဖြစ်လို့လဲလို့ပြန်မေးမိတဲ့အခါမှာနှင်းစီကခေါင်းကိုအသာရမ်းပြပြီးတော့မှ first love ဆိုတော့အရန်ချစ်တတ်တာသဘာဝကျပါတယ်လို့
ဝီယာအရိစကောဘာမှပြန်ပြီးတော့မချိပါမိပေမဲ့ရှင်နေမှာတော့တိတ်တခုကြိတ်ပြီးတော့ထောက်ခံလိုက်ပါတယ်။ဘာပဲဖြစ်ဖြစ်ဝီယီပြောပါတယ်။အချိန်အမျက်နာကိုပြန်လဲတွေးဆောင်ရတော့မှာမို့ဝီယီရဲ့နှလုံးသားတွေမှာတတိတိတ်ခုံလို့နေပါတော့တယ်။ တကယ်တမ်းလာခဲ့ရတဲ့အခါဝိယီထံမှာထင်သလောက်တတိမရှိတော့ဘဲနဲ့ရှက်တလို့ကြောက်တလို့ဖြစ်လို့နေပါတယ်။ဝိယီနေတဲ့အဆောင်နဲ့မောင်ရှိတဲ့တိုက်ခန်းကားနေတာဖြစ်ပါတယ်။မောင်ကသူ့ဦးလေးတယောက်ရဲ့ဆက်ယုံမှာအလုပ်တင်အဖြစ်ဝင်လုပ်ပေးသူဖြစ်ပါတယ်။ရန်ကုန်ရောက်နေတာနနစ်ကျော်လောက်ရှိပြီဖြစ်ပြီးတော့တိုက်ခန်းကားနေတာသိမကြသေးဘူးလို့ပြောပါတယ်။ဘာပဲပြောပြောဝိယီရောက်နေတာကိုကြုံ
ဒီနေ့ကတော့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 
Lawe, Yakin Library now, Leneo is the Shawin Beyond Lagay Barry. We got all co trinego season Larab Yabari. Akuma Shanae Damato de Razal, Maha took Kamawe, she bought these awari. Sayo, do our Shanae Quella Matta de Luia de Tawari. We got Dikan Apol, let Damatuaz and Azal, Mounted Taishigo Yadore Akama, a tenga to Kuo Yadawari. Can try to see it legal, a tea lamb and I net the palama. Shankhouse way signed a sign she cut out. We got every sign away. Shankhouse way signed at some boat say Guya to worry. Mount Silla, we are Lanko Layo Mabo. Ari Adrene, we are Mounted Dinet near Soundo Majata Tama Shire. Shankhouse way signed Leo when I party. Shankhouse way Matayama, we got legalio side GBO. She needed a date con la worry. Mahomaduyara, Tanela Shiome Piabari, Ejia Linga Taulama, the Kala Piana Tabime, now by Lodi Mialuba, so be your Diamalaro Bau, Tabime, Mao, we Yomari, Sayo Itakuma, Maniza Diop Tilame, Mawa, Tanedizima, Tosa Loshani, Surago, Nale Bari, Biot Mawa, we go, you decide Shila Bari, Fomo Bowman Sabio, Luton Shin Shitalo, Lesson Piazirile Tepe de Bari. Losing Winnie be made, we yes a say ya teta matuabau, we guamatuabau. A runniga, do ye yet to be all, a titty la piercy barri. Manga, we net is a queen ya ow, Bohashi it to a tozani yare. A kuro, tabaware, bounce a queen ya ow, Nisa ninare niali to kugo, we got young lake with your barri. We got every trigo, dinuswa canzami in it. Lama naigo, the tati lami barri. Shinai to be sung amen it loud shibawi. Theme sound of our. We got Shankhouse when a coffee go. EECC sat out in it. A 2 day mark season you turn in me worry. Mao drilling, show like Bo Kaime, Yeni Mark to do piano in it. Tanya Nizina to do sake at Tios and Leo, Twasa Tame. A piano in Nizzi Buba passes sweat on misery at doing it. A season is when it we got. Tini Tatai, Namanigo to call out, Mialonga, Liga Sigo, shout out to Adalia. Liga ying out them bentago when be your toller at Sondre to Drago, Mialaya worry. Tisonria. We got every drama yaltali diago merely. Can let's out to the tongue, I go tokane pilta to worry. Payai, ara maumala. We yet to the manga, gamali dio yet bacon, pebio, junctions are shallow la worry. But tomorrow we are a rimian gringo, jetty de bio, town bio tinny me worry. Now do, mano sonria, shans and shiago, utilaraz out, diomabe, we got, capiake yane, tangoani, tie me bio. Ama. Ama letrain to Azaloba. Sanction Ama Diga, we yet don't a little bonsango, and yet a door dijon them a lipon yabio. Oh, Namali, now tell me, Dolly, Shareno, Dodo, Mauny and Mikolo Pillo Yareno. We got Bamadam Yamapio nine minute. Now tell Tigon to be your big worry. Now Tema ain't a little lame when I mean it. A pimper mabe, shingle, peepy or a more sonny worry. Ningayarin Yingwingo, Mayona Lunaza, we ha. Taha Mamma Pippin Babulo, Gogogun Yanni Mibari. Tabi Majinea Ninegaga, Timiano Gayaret Tugo, Mazia, Tamashi Usurale, Gogogo Tibari. Balu Pitale Maye. We are every Megongo, Shene Mada, a tata akaga, mini Mibio, a teni rigo namale swane, Nalondani Nazi Amyalo Labari. We lima, Yanago, doing the net pay at ten, can I add the lobe, Nalena Bio, Susha Amyalabari.
Tu miao surprise lo chan ne wi yi ga ko rai surprise pyan phit pi yo ma shu nai ma kin nai phit lo ni ba de. Di main gali ha maung ne blu mya pat tan ni ba le. Maung a pakhon o twa phat tha de main gali ya tai ngai chan no ma phit nai ma u.ဒါဆိုညီမလားညီမဆိုရင်လည်းဘင်္ဂလားညီမသာဖြစ်ဖို့များပါတယ်တရက်ထဲတစ်မျိုးတွေမှာကြီးပြင်းလာတဲ့ဝိယီကမောင်ရဲ့ဆွေမျိုးသားချင်းတွေကအစားအားလုံးကိုသိပါတယ်ဒီမင်းကလေးကမောင်ရဲ့ညီမလည်းမဟုတ်ပါဘူးသူမကိုဝိယီတခါမှလည်းသိလည်းမသိပါဘူးဒါပေမဲ့သူတို့ပုံစံဟာမောင်နှမပုံစံလည်းမဟုတ်တာတော့ဘသူ့ကိုမေးမေးသိနိုင်ပါတယ်နေပါဦးဒီစိန်ဟာမနှက်စောစောလို့ပြောရင်လည်းရတဲ့အချိန်ပေါ့ဝိယီတောင်တက်သွားဖို့မဝင်ရတဲ့တိုက်ခန်းပေါ့ဒီမင်းကလေးကဘယ်အချိန်ကလေးကရောက်နေခဲ့ပြီးတော့အခုမှဆင်းလာရတာလဲဝိယီကအထွေးတွေမိကုန်းနဲ့များစွာနဲ့မျက်ရည်တွေရှိဝဲလာပြီးတော့ဆုံးနဲ့ချိန်ခွဲလာပါတယ်စိတ်ရှိလက်ရှိအော်ဟစ်ပြစ်ချင်စိတ်တို့ကိုအထူးပဲထိန်းချုပ်ထားပြီးတော့တေးကြခြင်းနဲ့နှလုံးသားနဲ့နောက်ဖေးရနေပြီးတော့မိဖို့ကြောင့်ချက်ပြုတ်ပြင်းစင်းတဲ့နေရာကိုတရွေ့ရွေ့တိုးကပ်သွားမိပါတယ်မိဖို့ထဲမှာမုံပွဲတွေပြင်နေတဲ့မိမကြီးကဝိယီကိုနားမလဲတယ်လို့ပုံစံနဲ့ငဲကြည့်ပါတယ်ဝိယီကဘာမှခရုမစိုက်နိုင်တော့ပဲနဲ့တရုတ်ကက်မန်ကြားကနေမောင်နှုတ်ဆောင်တွေကိုချောင်းကြည့်နေမိပါတယ်မောင်ကိုဘေးတစောင်းအနေထားနဲ့တွေ့ရတာကောင်မလေးကိုတော့တက်တက်လမ်းမြင်လို့နေရပါတယ်ကောင်မလေးကဝိယီထက်ငယ်ပုံရပြီးတော့ခက်သွက်သွက်ပုံစံလေးဖြစ်ပါတယ်ရွှေရောင်စပယ်နေနဲ့မောင်ကိုရှိကမောကနဲ့မုံနှဲ့စကားပြောနေပါတယ်မောင်ကကောင်မလေးတောက်ဖို့ကော်ဖီကိုအကြအနဖြော်ပေးပြော့ကောင်မလေးကတော့မောင်ရဲ့လက်မောင်းကိုကင်လိုက်စပင်ကိုတက်တင်ပေးလိုက်နဲ့ပြာများကအလုံးရှုံနေပါတယ်မောင်ကိုပြောဆိုဆက်ဆံနေပုံကဝိယီထက်တောင်ပိုင်နိုင်တဲ့သဘောရှိပါတယ်ဝိယီတောင်မောင်ကိုတေလူအောင်ချက်တော့လေလူရှိသူရှိမှအဲ့ဒီလောက်ကြီးတရင်တနည်းမနေပါဘူးမောင်ကသာလူရှိသူရှိလဲရွရွရနေပြတာကြောင့်ဝိယီကတောင်ရှက်ရွံ့စွာတားခဲ့ရသေးတာဖြစ်ပါတယ်ဝိယီကမောင်နဲ့ကောင်မလေးတို့မနက်စာအတူတူရှင်တွဲစားနေတဲ့မြင်ကွင်းကိုကြည့်ပြီးတော့မျက်ရည်တွေရက်တိုင်းလာပါတယ်။အဲ့ဒီအနားကိုပဲသွားပြီးတော့မောင်ကိုခေါ်လိုက်ရမလား။မသိချင်အောင်ဆောင်းလိုက်ရတော့မလား။စသဖြင့်ဘာမှတည်တည်ကြကြမဆုံးဖြတ်နိုင်မဲဝေဝါးထွေပြားနေပါတယ်။တမီးဘာဖြစ်လို့လဲ။အခက်အခဲတစ်ခုခုရှိရင်ပြောနော်။မုံပွဲတွေပြင်နေတဲ့အန်တီကြီးကဝိယီကိုအကဲခဲရင်နဲ့လမ်းပြောပါရယ်ဝိယီကရှင်တန်းနေတဲ့မျက်ရည်စားတွေကိုအသာပုတ်ထုတ်ပြီးတော့လေချောင်းထဲမှာစိုးနေနေရကြောင့်ဘာစကားမှပြန်မပြောနိုင်ပါဘူးရှင်းနေနောက်စပွဲထိုးနေတဲ့အမျိုးသမီးကစားလက်စပကံတွေကိုဒီတိုင်းထားခဲ့တဲ့ဝိယီကိုကြွက်ကြည့်ကြွက်ကြည့်လုံနေပါရယ်အခြေအနေကိုနားလေသဘောပေါက်ဟန်နဲ့ညီမလေးညီမလေးရဲ့ပကံကိုနောက်ထဲယူတာပြရမလားရပါရယ်အမကျေးဇူးပါပဲကျမဒီနားမှာခဏလောက်နေပြရစီနော်အဲ့ဒီအမျိုးသမီးကဝိယီကိုတနာသွားပုံနဲ့ခေါင်းတစ်ချက်ငိမ့်ပြပါရယ်။သမားရဲ့မျက်ဝန်းတွေကဝိယီရဲ့အခြေအနေကိုနားလည်ရှိမိနေတဲ့ပုံစံမျိုးဖြစ်ပါရယ်။ဝိယီကဆက်စားခြင်းစိတ်လည်းမရှိတော့တာကြောင့်အနားမှာရှိတဲ့အန်တီဂျီကိုပတ်စံထုတ်ရှင်းလိုက်ပါရယ်။အန်တီဂျီကဝိယီကိုဂယုဏသက်သလိုတစ်ချက်ကြည့်ပြီးတော့အဲ့ဒီအတွေ့ရတော့ခဏခဏလာစားတတ်တယ်။ဝိယီကမျောလင်းဆက်တောက်ပွားတဲ့မျက်လုံးတွေနဲ့အန်တီဂျီကိုဖြတ်ခနဲမောကြည့်လိုက်ပါရယ်။ဟိုသူတို့ကဘာတော်လဲယင်အန်တီတကယ်တော့အဲ့ဒီမိကုံကဝိယီရဲ့ပါဇက်ကနေတုံလုံးချာချာစွာထွမိထွက်ရထွက်သွားတာဖြစ်ပါတယ်။အမှန်ဆိုရင်မိစီဟာတခြားမိကုံနဲ့အများကြီးရှိပါတယ်။တွေ့တာကြပြီလား။ကောင်မလေးကဘယ်သူလဲ။အဲ့ဒီကောင်မလေးရောတိလားစသဖြင့်မေးရမှာဖြစ်ပါတယ်။သို့တော့ကမောက်ကမနိုင်တဲ့ဝိယီရဲ့မိကုံအတွက်အဖေကအဆင်သင့်ရှိနေပါတယ်။ယူပြီးသားသမီးရဲ့လင်မယားတော့မဟုတ်ဘူး။ဒါပေမဲ့ရနေပါပြီ။အဲ့ဒီစကားကဝိယီရဲ့နားထဲမှာပုံပေါက်တလို့ပေါက်ကွဲသွားပါတယ်။အဲ့ဒီအန်တီဂျီရဲ့အဖြေစကားကဝိယီရဲ့ရှင်ကိုအသွားထက်တဲ့ဓာသွားနဲ့လက်ခနဲခွဲလိုက်တယ်လို့ရှိပါတယ်။ပြောလိုက်တာကဘာမှမဖြစ်တယ်လို့ပေါ့ပေါ့ပါပါလေးဖြစ်ပေမဲ့ဝိယီရဲ့ရှင်ကတော့လက်ခနဲခွဲသွားပြီးတော့ငုံကြည့်လိုက်တဲ့နှလုံးသားတစ်ခုလုံးမြေကြီးပေါ်ပြုတ်ချသွားခဲ့ပြီလို့ခံစားရတာဖြစ်ပါတယ်။ဝိယီကခွေရိုင်ကျင်တယ်လို့ဖြစ်လာတဲ့ဒူးတွေကိုမနှဲထိန်ထားပြီးတော့မောင်တို့အတွဲကိုအားယူပြီးတော့အလံကြည့်လိုက်ပါတယ်။မောင်ရဲ့မျက်နှာဟာချိုမြပြုံးရွှင်နေပြီးတော့ကောင်မလေးကိုကျဉ်ကျဉ်နားနားရှိလာပါတယ်။စပင်လေးတွေကိုတက်တင်ပေးလိုက်၊ရင်းနှွေးချမ်းငှဲ့ပေးလိုက်၊တီရှူးထုတ်ပေးလိုက်နဲ့တလောကလုံးမှာနှစ်ယောက်တည်းရှိနေတဲ့ပုံစံမျိုးဖြစ်ပါတယ်။သမီးကဘာသိကြလို့လဲ။အဲ့ဒီကောင်လေးကဒီရှိရတိုက်၆လွာမှာငှားနေတာသမီးရဲ့။ဟိုဟိုရှီးစားပါအန်တီ။ကျမနေရလာတာပါ။ဝိယာကိုယ့်ကိုပါတမျိုးထင်သွားမှဆိုတာကြောင့်အမြန်ဖြေရှင်းလိုက်ရပါတယ်။အန်တီဂျီကခေါင်းတငိမ့်ငိမ့်နဲ့ပေါ့ဒါဆိုလဲစုံစမ်းလိလာပေါ့တမီးရဲ့သူတို့နှစ်ယောက်ကတော့တမီးစားမကတော့တာသိကြတယ်။သူများတန်တမီးကိုပြောရတာလည်းမကောင်းပါဘူး။အရိကောင်မလေးကကောင်လေးရဲ့တိုက်ခန်းကိုခဏခဏလာတယ်ကွ။ညဘက်တီလည်းတွေ့ရတော့အဲ့ဒီမှာအိတ်တလို့ပဲ။မနေ့ကတော့မှအတူတူဆင်းလာကြတာတွေ့ရတယ်။ဝိယီကတဆက်ဆက်တုံရင်နေတဲ့နှက်ခမ်းနေနဲ့သူတို့ကကြာပြီလားယင်အန်တီကောင်မလေးကိုစမြင်မှုကတော့6လလောက်ရှိပြီနဲ့တူတယ်။
သတင်းချုပ်လောက်ကဆိုတော့ဒီကိုရောက်လာတာတော့3လောက်ရှိပြီသမီးရဲ့ဟိုဟိုကောင်လေးရဲ့တိုက်ခန်းမှာသူ့တငယ်ချင်းရှိရမဟုတ်လားအိုးရှိလေဒီလိုပဲလာနေတာပဲကွယ်အဲ့ဒီတငယ်ချင်းကလည်းတစ်ခါတလေပျောက်ပျောက်သွားတတ်တာပဲဝီကအော်ဆိုရဲစကားကိုရင်ထဲမှာသာမြည်တမ်းနိုင်ပါ रे အမှန်မရှိတဲ့မျက်လုံးတွေကသူတို့ဆောင်တွဲထံကိုတစ်ခါထပ်ပြီးတော့ကြည့်မိသွားပြန်ပါ रे စားတော့ပြီးကြတဲ့သူတို့ဆောင်တွဲကပတ်စံရှင်းနေပြီဖြစ်ပါ रे ပြီးတော့သူတို့နှစ်ယောက်သားဟာတယောက်လက်ကိုတယောက်ဆုပ်ကိုင်ပြီးတော့ဆိုင်ထဲကနေပြုံးရွှင်စွာပြန်ထွက်သွားကြပါ रे ဝီကထုံနေတဲ့ခြေထောက်တွေကိုတရွတ်ဆွဲတဲ့ပြီးတော့ဆိုင်အပြင်ဘက်ကိုအသက်မရှိသူလိုလွင်မျောထွက်လာခဲ့မိပါ रे မောင်တို့ကိုကိုယ်တိုင်လည်းမြင်တွေ့ခဲ့ရတယ်။သူတို့အခြေအနေကိုလည်းပဝင်းစင်ထံမှနားနဲ့ဆက်ဆက်ကြားခဲ့ရပြီးတဲ့နောက်ဝိယီဘာလို့ရတော့မလဲဆိုတာကိုမသိဘူးဖြစ်နေပါရဲ့။အခုချိန်မှာဝိယီအလုတ်ချင်ဆုံးအလုတ်တစ်ခုကတော့အဆောင်ကတင်ပေါ်ကိုဒိုင်ပင်ပြစ်ပြီးတော့ခေါင်းအုံနဲ့မျက်နှာအက်ကအားပါရငိုပြစ်ချင်တာပဲဖြစ်ပါရဲ့။ဒီပုံစံနဲ့ရုံသွားဖို့ဆိုတာလည်းမဖြစ်နိုင်ဘူးလို့ကိုသိပါရဲ့။ဝိယီကတွေ့ရတဲ့တက္ကစီကိုအမြန်တားပြီးတော့အဆောင်ကိုပြန်လာခဲ့ပါရဲ့။အဆောင်ရောက်တဲ့အခါမှာတော့အနှင်းစီမရှိပါဘူး။မရှိရပဲကောင်းပါရဲ့။ဝီကအိတ်ကိုပြစ်ချပြီးတော့ကတင်မော်ကိုပြစ်လဲကအားရပါရငိုကြွေးမိပါတယ်။ရင်ထဲမှာခံစားနေရတဲ့ခံစားချက်ကဘာနဲ့မှမတူဘဲနဲ့အင်မတန်ဆိုးရွားပြင်းထန်လာပါတယ်။ဝီချစ်ခဲ့တဲ့မောင်ကဝီကိုတစ်ချိန်လုံးပိပိယိကြီးလင်ညာလဲဖျားနေကြတာဖြစ်ပါတယ်။လုံးဝဟာကွက်မရှိပါဘူး။ဒီဘက်မှာကျတော့လေတာမန်ထက်မကတဲ့ပတ်သက်ဆက်ဆံမှုမျိုးနဲ့မိန်းကလေးတစ်ယောက်ကိုတွဲနေခဲ့ပါတယ်။မောင်ဘလိုများစဉ်းစားဆုံးဖြတ်ထားပါလိမ့်မျောလင့်ခြင်းများစွာကိုရင်ဘတ်နဲ့အပြည့်သေဆောင်လာခဲ့တဲ့ဝိယီရဲ့နှလုံးသားကဒီနေ့မနက်ခင်းမှာလှလပပကြီးကြာခွဲခဲ့ပြီဖြစ်ပါတယ်ဝိယီကအဲ့ဒီနေ့တနေ့လုံးအသေးခွဲတာထမင်းတော်မစားနိုင်ပါဘူးခောက်ဆွဲပြုတ်တပကံသာတောက်ပြစ်လိုက်ပါတယ်ရှင်နေမှာခံစားရတာတွေကအပြည့်အသိဖြစ်နေတာကြောင့်မွန်းချက်ပိတ်လောင်နေပါတယ်ဒီချိန်မှာတယောက်ယောက်ကိုရှင်းဖွင့်ပြောပြချင်လို့လာပါတယ်အသေးနှလုံးကနာကျင်ပြီးတော့ငိုရတာကြောင့်ခေါင်းတွေလည်းကိုက်လို့လာပါတယ်တနေ့လုံးအိတ်လိုက်ငိုလိုက်နဲ့ညနေဆောင်မှာတော့ကတင်ပေါ်မှာငူငူကြီးထိုင်နေတဲ့ဝီယီကိုရုံးကပြန်လာတဲ့နှင်းစီကမြင်တွေ့သွားပါတယ်။မြင်လိုက်တာနဲ့အပူသေးရုပ်ပေါက်နေတဲ့ဝီယီကိုနှင်းစီကအံ့ဩသလိုကြည့်ပြီးတော့အနားကိုတိုးကပ်လာပါတယ်။ဝီဝီဘာဖြစ်လို့လဲ။ဝီမင်းဘာဖြစ်လာတာလဲ။တခုခုဖြစ်နေရမလား။တို့ကိုပြောနိုင်ရင်ပြောပါ။တို့ဘာကူညီရမလဲ။ဘာမှမဖြစ်ပါဘူး။မေးတော့မှာပဲငိုချင်ရဲ့လက်တို့ဖြစ်နေတဲ့ဝိယီကမျက်ရည်တစ်ပေါက်တစ်ဖက်ကနေလှိမ့်ကနေကြဆင်းသွားပါတယ်ဝိယီရဲ့ပုံစံကိုနင်းစီကတစ်ချက်စိုက်ကြည့်ပြီးတော့မင်းဤစားနဲ့ပြဿနာတစ်ခုခုတက်လာလို့လားဝိယီဒါမှမဟုတ်သူမင်းကိုသစ္စာဖောက်နေရအောင်ဒါမှမဟုတ်သူမင်းကိုသစ္စာဖောက်နေရအောင်မျက်ဝါးထင်ထင်တွေးခဲ့ရလို့လားဟုတ်လားဝိယီတို့အသေးစားကြည့်စမ်းပါဝိယီရဲ့မင်းအခုခံစားခဲ့ရတယ်လို့တို့လည်းတစ်ချိန်တုန်းကခံစားခဲ့ဘူးလေတို့တော့ကမင်းထက်ဆိုးပါတယ်ဝိယီမင်းလိုအခန်းထဲမှာချိန်ငိုတဲ့အစ်မျိုးတောင်မဟုတ်ပါဘူးကိုကိုကိုဒုက္ခပေးတဲ့အထိမိုင်မဲခဲ့မိတာပါဘဝတစ်ခုလုံးရေစုံမျောမတက်အသေးခွဲခဲ့ရတာပါမင်းလိုပဲတို့ရည်စားရလဲရရဆက်ဆက်သစ္စာဖောက်သွားတာပါဝီကဘဝတူဖြစ်နေတဲ့နှင်းစီကိုတစ်ချက်မော့ကြည့်မိပါတယ်နှင်းစီရဲ့မျက်လုံးတွေထဲမှာဝမ်းနဲ့ကြေကွဲရိပ်တွေကိုရှာမတွေ့ရတော့ပေမဲ့လေနာကြီးရိပ်တွေကတော့လက်ဆက်သစ်လွင်ကတစ်ဖြက်ဖြက်လက်နေစင်းလို့ထင်ရပါတယ်မင်းခံစားနေရတာထက်တို့ကအစာပေါင်းများစွာပိုခဲ့တဲ့ဝီဒါပေမဲ့အခုတို့ပုံစံကိုမင်းမျက်နှာမှာလား Don't care နောက်ဆုံးတော့အချိန်တစ်ခုပါပဲဝီရဲ့အချိန်ရဲ့အဆုံးဖြတ်အောက်မှာအားလုံးပြီးစီးကြရတယ်အားလုံးစတင်ကြရတယ်ဘာမှမမြဲဘူးကဲဒါရီခဏထားလိုက်ပါမယ်ဒီမှာဝီမင်းကမနေ့တနေ့မှအနေရရောက်လာတဲ့သူပါရောက်ခါစားမင်းမျက်နှာလေးကိုတို့တတိထားမိတာရွှင်လန်းတက်ကြွတယ်အိမ်ကိုခွဲခွာလာရလို့ဝမ်းနဲ့လွမ်းဆွတ်တဲ့ပုံစံမျိုးမြင်မှလုံးဝမထွေရဘူးမျောလင်းချက်တစ်ခုနဲ့တောက်ပနေရဲ့မျောလင်းချက်တွေဆုံးရှုံးပျက်စီးရရင်သူများထပ်ပို့ပြီးတော့နာကျင်ခံစားရတယ်ဝိယီအခုမင်းမှရင်ဖွင့်တိုင်ပင်ပြောပြစရာဘာမှမရှိဘူးမလားမင်းကိုယ်ကိုယုံကြည်ရင်ဖွင့်နိုင်ပါတယ်ဝိယီကနှင်းစီကိုမော့ကြည့်လိုက်တဲ့အခါကို့ကိုနားလေစာနာတဲ့မျက်ဝန်းတွေနဲ့နူးညံ့စွာငေးကြည့်နေတဲ့နှင်းစီကိုယုံကြည်ဖွယ်ရာတွေ့လိုက်ရပါတယ်ပြီးတော့မျက်လုံးထဲမှာလည်းကြည်နူးရွှင်ပြောနေတဲ့မောင်တို့ဆောင်တွေကိုချက်ချင်းပြေးမြင်အောင်လာပြီးတော့ရင်ထဲမှာတဆစ်ဆစ်နာကျင်ပြီးလာပါတယ်ဝိဘာလို့ရမယ်ဆိုတာမသိတော့ဘူးနင်းစီရဲ့အခုလလုံးစင်မှာတော့ရှင်နေရနှလုံးသားတစ်ခုလုံးဆွဲဆုပ်ခံထားရတယ်လို့ပဲရှင်နေမှာဘာမှမရှိတော့ပဲနဲ့ဟာနေရဲ့နားလဲနားနေရဲ့တိတ်ပြီးတော့ခံစားနေရတယ်နင်းစီကခေါင်းကိုတဆက်ဆက်ညှိပြီးတော့မင်းစားမင်းကိုအဆက်ဖြတ်လိုက်လို့လားဝိကဖြင်းညင်းစွာခေါင်းကိုခံရမ်းလိုက်ပါတယ်ဝိဘာလို့ရမလဲမသိတော့ဘူးနင်းစီရဲ့သူတို့အချင်းတွေကရိုးရိုးသမီးစားတောင်မကောင်းနဲ့တူပါတယ်သူဒီလိုလုပ်ရမယ်လို့တကယ်ကိုထင်မှားခဲ့မိရာမင်းသူ့ကိုခွင့်လွတ်နိုင်လို့လားဝိယီအဲ့ဒီမိကုံးကိုရုတ်တရက်ဝိယီမဖြေနိုင်ပါဘူးမင်းသူ့ကိုခွင့်လွတ်နိုင်နေဆိုရင်တော့ဒီကိစ္စကိုမသိကျင်အောင်ဆောင်ပြီးတော့သူ့စီကိုသွားထွေးလိုက်ပါသူ့ပုံစံကိုအကဲခတ်ပြီးတော့သူ့နဲ့စကားပြောကြည့်ပေါ့
ဒါဆိုအဖြစ်တစ်ခုခုတော့ထွက်လာမှာပဲဒီကိစ္စမှာပြဿနာကိုဖြေရှင်းဖို့နီလန်းနှစ်ခုရှိတယ်ဝေရဲ့တစ်ခုကတော့ဒီကိစ္စကိုသူ့အမှန်တိုင်းပွန့်ပွန့်လင်းလင်းဖွင့်ပြီးတော့ဆုံးဖြတ်ဖို့ပဲအဲ့ဒါမင်းပြတ်သားမယ်ဆိုရင်ပေါ့နောက်တစ်ခုကတော့မသိချင်ဟန်ဆောင်ပြီးတော့မျောလိုက်ဖို့ပဲတို့ဘာလို့ရမလဲမင်းဘာလို့ရမလဲဆိုတော့သူ့ဆုံးဖြတ်မပေးလို့ပါဝေရီဒါပေမဲ့တို့သားမင
ตัวเบจริงที่กูเช่นนี้มาหมดเลยแต่ตอนเช่นนี้มาตีจ้าลูกละขณะไม่ทำไปมาตัวสาบีอ่ะแล้วเขาสูบลูกพี่เองกูว่าเอาได้บ่ตัวพี่บ่เช่นอย่างเวกูว่าทุกข์ขันเช่นเวกันพี่อ่ะสาวนี่ยามอยู่เพียงนี้บ่ตัวเราบ้ามาสูบเจ็บเจ็บตาตาไปใจเดอแต่เรื่องเวจริงเวตัวเบจริงน่าเลยเวไม่ดูมาชูรอเลยเขาจะมาละที่เราเหม็นส่งพี่บ่ตัวเบลูไม่ยามเลยไม่ใช่อะไรกันลงเลยชามาด้วย มองตัวเดียวยานี่เปล่าทำไมไม่เข้าวิ่งอยู่ชิดเดียวล่ะไอ้ลูรีไม่ยามมาละทำไมไม่ตัวเฮมส่งเจ้าผู้นี้สิตัวเชื่อมาดูบอลมาเฮมส่งลูกยามมาไม่เข้าบุโอ้ทุกทีนี่ตัวทุกเช้าปุ๊บอยู่ปานนั่นจ้ะทุกเฮมส่งนี่เลยตัวที่มาเว่ไม่ยังลูกอ่ะเนี่ยสิเนี่ยจะเอ็มยังเอาไม่ยังไหนที่เลยนี่ไม่นู่นนี่ไม่ลืมอยู่ละแต่ส่วนนอตัวจุดตัวเราไม่เนี่ยสิเนี่ยจะเอ็มยังจะเอาไปอะไรไหมแต่ส่วนตัวนี้ไม่เนี่ยเชื่อ
ဒါဆိုရင်တော့သူတို့တွေ့တာကိုမင်းမျက်စိနဲ့တအံ့မြင်ကြောင်ပြရလိမ့်မယ်ဒါဆိုရင်တော့သူနဲ့မင်းနဲ့ရှင်းလို့ရသွားပြီပေါ့နောက်တစ်ခေါက်ထက်ချောင်းလိုက်အောင်ပေါ့ဝီရေဝီကနင်းစီနောင်နေတဲ့ထင်တာကြောင့်မော်ကြီးလိုက်တဲ့အခါမှာနင်းစီရဲ့မျက်နာကနောင်နေတာမဟုတ်ပဲအတီအတန့်ပုံစံမျိုးဖြစ်ပါတယ်ဝီကိုတော့ပကုန်းတစ်ဖက်တွန့်ပြလိုက်သေးပြီးတော့နောင်နေရာမဟုတ်ဘူးနော်ဒါနောက်ရမ
We ega, tita pia tani, Nancy Nigazi ni bari. Nancy Yamianaga, Nancy de Puenlobe, Pieta, Saint Shayan ni bari. We le, Erilobe, Shayan Salida, a cool loze maro, Tizara de Kua, Nalonda, Turi, Jenny Abbe, Piaparori. Navida Nalonda de Ku, to gain Naniao, Hoya Lalo, Pianle Santa Yare Epsiga, to get Oshanabu Gano Lavari. We are Shengue Palet Nalonda Neve, Maui Lopianzima, Deca Sansi Bari, Manga, Loka Pianabi, Tutai Campbell, Tedawari, Naiwala Tari Eka, Shimu Tobio, Jota Wisabi, Piansen Lavari, Nabio, Taxi de Ziungare Kama, We Gale, Tunogani, Gangabio, Laila Gavari, Coffee Zain Design Go Jote Ekama, Gamalia, Shinto Yanian, Tomari, Manga, we go Mamiamau, Shiga Mogan is a Gabio Biro, Gamalie, Lego, Tinsanane down, Kaintalai Padiri, We ga, Arimian Gringo, Neloni, Missin Biro, Tibi, Nazanzuane, Piomi Bari, Tibosa Harting is in Malo, Baluma, Yemiare Bones and Piabari, Akutema, we go Nianale, Mount Balumia Pietoba Mali, We ga, a twinet to, Sinego, Lenwila Biro, Throws the Wine Piani, Piachau Lagivari. Biro, Mao, Dandan, Niare Niama, Cutty Dibe went on like Biro, Coffee to Quet Mata like Bari. We are led by Tayama, Mango, Shooty did the Tut Lanzi Miwari. Manga, we go Mimi and Dibau. Akuma, Nu Gano, Niao Takeva, Disalo Gano Pianivari. Dodo, we are same up Bau. And now she did Tanit Zango, Gaufa Yama, Matimata, a gay canny like Bari. The same day Maro, do we go Miendama, the Tawe Pia Bari? Miendoyenda, below Piamale, Ludurala, the game we is Sala, Sada Pip, Piamia, Tobi Limi. We got a reatrine, Janego, Sepa, Lapa, Penny, and Hansauni Bimele, Yellow Ioni Garo, through a dray tango da, Yoshini Bari. The same Maro, Maha, we go, Lanlo Miendoa Barore. Near like Dane, do Ioni out. We tell my long what can you do? We sarago, we delay bari. Can you da ha, tetes in it? Can you ram ho bulu delayale? We ye genema, natinzoa, suilia doabari. We got coffee go no light, tanego, leno line, demi a low shop yata like bari. Mangaro, we go quazi quazine, totally say when sani la bari. They out at any day, Megalia, down to ya to yiza, we la, ludure, we la, sora, a dead and senza, nila babi. Shango yota, don't yata, she did out, but as I'm a piano, the we got, a general way, tolly can she is a bin,
ဖြောင်းစင်းစင်းတွေကိုခံမြင့်မြင့်စုစည်းထားပြီးတော့ကော်လာပါရက်မိမဝိရှဲအင်ဂျီအဖြူလေးကိုခရယူယောတာဝစ်စင်ထားတာကြောင့်သူလူမနိုင်စရာအကြောင်းတော့မရှိပါဘူး။ဝိကတူကိုထပ်ပြီးတော့မနေဆက်ချင်တော့တာကြောင့်ဂျာနယ်ကိုအသာချပြီးတော့တစ်ချက်လမ်းစီလိုက်ပါရီ။ဝိရဲ့အကြည့်တွေထဲမှာသူ့ကိုအတိမတ်ပြုနေတဲ့အရှိယောင်နေပါနေရကြောင့်သူစိတ်ထဲမှာဒါဝိပဲဆိုတာသိသာသွားပြီဖြစ်ကြောင်းသိလိုက်ရပါ
mien lai ya ba de wi yi ga na khan le twon yon pyo mi twa ba de aku ma ro ma thu ba au ma kan le sa ne set pi yo kai tha lai ba ro wi yi ga tru ro ne yaw ye mien kwin ko ba chaung mya ee lu lu thain chi ni nai mi ya le so pi yo ko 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 an aw ni mi ba de a thu thong khan ya pi yo ma mwa chin ni de na long da ga a kaung dai ma hou do ra chaung thu pi yo ma na ro ra le phyan nai ma de အရင်ချိန်မှာပဲသူတို့စုံတွေကပတ်စံရှင်ဖို့ပြင်ဆင်ပါတယ်အဲ့ဒါကလည်းမောင်ကအကြောင်းတစ်ခုခုကိုပြပြီးတော့လောဆော့ပုံရတာကြောင့်ဖြစ်ပါတယ်ဝီယီကတော့အေးအေးဆေးဆေးပဲဖြစ်ပြီးတော့သူတို့နောက်ကိုလိုက်သွားဖို့လည်းစိတ်ကူးမရှိပါဘူးဝီယီကဆက်မတော့ဖြစ်တော့သောကော်ဖီကွက်ကိုထွေထွေကြီးစိုက်ကြည့်ပြီးတော့ငြိမ်သက်နေပါတယ်ရှင်ထဲမှာနာကျင်နေပါတယ်အသက်တမျှချိတ်ခဲရတဲ့ချစ်သူကြီးစားဟာကိုရှိမှတခြားတစ်ယောက်နဲ့ပြောင်ပြောင်တင်းတင်းတွဲပြပြီးတော့ထွက်သွားတဲ့ပုံစံကဝီယီကိုသူ့ခြေဖဝါအောက်ကိုနင်းချလိုက်သလိုပဲဖြစ်ပါတယ်နှာခမ်းကိုကိုက်ပြီးတော့ငြိမ်သက်စွာထိုင်နေတဲ့ဝီယီရဲ့ရှေ့မှာဘလောက်ကြာတဲ့အချိန်မှမသိအောင်အရေးတစ်ခုကထင်ဟလို့လာပါတယ်ဝီယီမောကြည့်လိုက်တဲ့အခါမှာတော့ဝီယီကိုတောင်းပန်တိုးရှိုးတဲ့မျက်လုံးနဲ့ကြည့်နေတဲ့အမောင်ကိုတွေ့လိုက်ရပါတယ်မျော်လင့်မထားတဲ့ကိစ္စဖြစ်တာကြောင့်ဝီယီကအမောင်ကိုကြောက်ငေးပြီးတော့ကြည့်နေမိပါတယ်ဝီယီရန်ကုန်ဘယ်တော့ရောက်နေရလဲတကယ်ပဲအံ့ဩနေတဲ့ပုံစံမျိုးဖြစ်ပါတယ်ဝီယီကမဖြေနိုင်သေးပဲမောင်ကိုလွမ်းမောနာကျင်နေတဲ့မျက်ဝန်းနေနဲ့ငေးကြည့်နေမိပါတယ်မောင်ကဝီယီနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်ပါတယ်သူကလည်းဝီယီကိုမထင်မှတ်ပဲတွေးလိုက်ရတာကြောင့်တော်တော်လေးအံ့ဩနေပုံရှားပါတယ်အဲ့ဒါအရင်မကြည့်ပါဘူးမောင်အခုနောက်မိန်းကလေးကဘာသူလဲမောင်ရဲ့မျက်နှာရုတ်တရက်ပြတ်သွားပါတယ်ပြီးတော့အသက်ပြင်းတစ်ခုကိုမရေမရာချပြီးတော့ဝီယီကိုမောင်အေးအေးဆေးဆေးရှင်းပြချင်တယ်ဘာမှရှင်းပြเสียအကြောင်းမရှိဘူးမောင်အမှန်တိုင်းပဲသိကြတာအရိကောင်မလေးကမောင်ရည်စားမဟုတ်လားဝီဒါရီယာတကယ်တော့တော်တော့မောင်သူနဲ့မောင်ရည်စားဟုတ်လားမဟုတ်ဘူးလားဆိုတာပဲဝီကိုဖြေပေးပါမောင်ကစိတ်မရှိတော့ဟန်နဲ့ကြွတ်ကြက်တွေစုတ်တတ်ပါတယ်ဝီကအဲ့ဒီပုံစံကိုအသေးနာစွာနဲ့စိုက်ကြည့်နေမိပါတယ်ရှင်းပြလေဟုတ်တယ်ကွာသူနဲ့မောင်ရည်စားဝီတီးပြီးသားပဲမဟုတ်လားဘာလို့ကိုဒုက္ခကိုရှာတဲ့မိကုန်းနေမင်းနေရတာလဲဝီကအဲ့ဒီအပြောကြောင့်အသေးသေးမှဆက်ဆက်ခံအောင်လာသွားပါတယ်ကိုဒုက္ခကိုရှာတယ်တဲ့ဒီစကားဟာဝီကိုသိချစ်ပါတယ်လို့တဖွားဖွားပြောခဲ့တဲ့လူတစ်ယောက်ရဲ့ပါဇက်ဖျားကနေထွက်ကြလာတဲ့စကားတွေဟုတ်ပါလေစားလို့တွေးနေမိပါတယ်ဝီရဲ့နှလုံးသားထံရမှာနာကြီးမှုတွေကစိမ့်ထွက်ပြီးလာပါတယ်ဒါဆိုဝီရရှင့်ရပါလဲရှင်တစ်ချိန်လုံးဝီကိုလဲစားနေခဲ့တာပေါ့ဟုတ်လားတချိန်လုံးညာနေကြတာပေါ့အဲ့ဒီလိုလားအဲ့ဒါတွေရှောက်ပြောမနေပါနဲ့ဝီယာမောင်နားလည်းမပေးနိုင်တော့ဘူးလားဟမ်မောင်တော်ပြီရှင်ဘာမှဆက်မပြောနဲ့ရှင်နဲ့အဲ့ဒီမိန်းကလေးဘယ်အဆင့်ထိရောက်နေတယ်ဆိုတာကအစကျွန်မသိတယ်ဒါနဲ့များရှင်ကကျွန်မကိုအယုံသွင်းပြီးတော့လှည့်စားအောင်မယ်ပေါ့လေဝီရဲ့အတွင်းကြားတဲ့စကားကြောင့်သူ့မျက်နှာမှာအံ့ဩစိတ်ကဖုံးမရအောင်ပေါ်သွားပါတယ်ပြီးတော့ရှက်ဒေါသလည်းထွက်လာတဲ့ပုံစံမျိုးနဲ့ဝီဒါရီယိုမင်းကရှောက်ဆုံစမ်းနေရပေါ့ဟုတ်လားဘာရည်ရွယ်ချက်နဲ့အဲ့လိုလုပ်တာလဲအဲ့လိုလုပ်တော့မင်းမဘာအကျိုးကျေးဇူးရသွားလို့လဲဘာအကျိုးကျေးဇူးရလဲဟုတ်လားရှင်သက်စာမရှိတာကိုတည်သွားတဲ့အကျိုးကျေးဇူးရတာပေါ့ရှင်တော်တော်အစာနာခင်းမဲ့တဲ့သူပါလားဒေစာရဲ့ရှင်ကိုဒီလောက်ရက်ဆက်လိုက်မယ်လို့ကျမမထင်ထားဘူးကျမသာမသိခဲ့ရင်ရှင်ကျမကိုဘယ်အချိန်ထိဆက်ပြီးတော့ညာနေအောင်မလဲအဲ့ဒီမိန်းကလေးကိုရှင်ဘလို့ရည်ရွယ်ထားလို့လဲသူကဝီရဲ့တုံရင်ဒေါသထွက်နေတဲ့စကားသံတွေကိုမျက်လုံးတွေမေးစင်းပြီးတော့ခေါင်းတဆက်ဆက်ညိတ်နားထောင်ပြီးတော့မှမင်းကိုရှင်းရှင်းပဲပြောတော့မယ်ဝီမင်းလဲတီးပြီးသားဆိုတော့ခံစားရတတ်တာတာပေါ့သူကကိုမကြခင်လက်ထပ်ဖို့ရည်ရွယ်ထားတဲ့မိန်းကလေးပါမကြခင်ကိုလို့ယူတော့မှကို့ဦးလေးတငယ်ချင်းရဲ့တမီးပေါ့ကို့အပေါ်မှာအဆအဆအယယာနားလဲပြီးတော့ဖြည့်ဆည်းပေးနိုင်တဲ့သူကို့ဘဝအတွက်ပြောစရာမရှိအောင်တင့်တော်ကောင်းမွန်တဲ့သူမျိုးလက်ထပ်ဖို့ဆုံးဖြတ်လိုက်တာပါဒီအတွက်ဝီယီမှာထိခိုက်နေတာတော့မျိုးတော့မရှိခဲ့ဘူးမဟုတ်လားကိုမင်းကိုထိခိုက်နေတာအောင်ဘာတစ်ခုမှမလုပ်ခဲ့ပါဘူးနော်
ဝီကတူမျက်နှာကိုရှေ့ကကော်ဖီခွန်းနဲ့မဖက်မိစေဖို့အထူးသတိထားပြီးတော့အန်ကိုတင်းတင်းကြိတ်ကဆိုင်ထဲကနေခြာကနေလှည့်ထွက်ခဲ့ပါတယ်။တွေ့ရမြင်ရကားတစ်စီးကိုငါပြီးတော့အဆောင်လေးဆောင်တောင်ဘလို့ပြောနိုင်မိလဲမသိတော့ပါဘူး။ ရှင်ရအချက်တစ်ခုကိုထိခိုက်စောကခံလိုက်ရတဲ့ဝိရီကနာကျင်မှုဝမ်းနေမှုတွေပေါင်းပြီးတော့ရှင်ခွင်တစ်ခုလုံးနှင်းချီမြင့်ချီနဲ့တုံ့ဟိုက်ပေးနေပါတယ်။ဝိရီမှာတော့သူမရှိတဲ့ကာလတစ်ခုလုံးမိုဘိုင်းရှင်မာကြီးမဝိရီလုပ်ပြီးတော့သစ္စာတွေမြတ်တာတွေတောင်းလို့ပုံကသူ့ကိုဆောင်ဆိုင်ခဲ့ပါတယ်။မဆောင်ဆန်းတဲ့အဆုံးမှာတော့သူရှိရဲ့နေရာကိုတောင်ရောက်ဖို့စူးစမ်းခဲ့ရပါတယ်။ ချစ်သူကိုချစ်တဲ့ဝိရီရဲ့အချက်တွေကခိုင်မာမြဲမြံခဲ့ပါလျက်နဲ့ဘာကြောင့်များအပေါ်စားအချက်တွေနဲ့ကြုံတွေ့ခဲ့ရလဲဆိုတာကိုတော့မပြောတတ်ပါဘူး။မငုံမိအောင်အန်ကိုတင်းတင်းကြိတ်ပြီးတော့ဝိရီကအဆောင်သို့ပြန်ရောက်လာပါတယ်။နင်းစီကကတင်ပေးကကျိန်စတီဝိုင်းကြီးပေါ်မှာမဂဇင်းတအုပ်ဖက်နေရကနေဝိရီကိုတစ်ချက်လမ်းစီပါတယ်။ဝိရီဘယ်လိုသွားတယ်ဆိုတာကိုသိနေတဲ့နင်းစီကတော့ဘာဖြစ်လာတ
ตัวเปียบยาลูกพี่มั้งล่ะไม่เอาตัวอ่ะจังเปียจะจะคุกคุเนี่ยเชื่อมาพี่บ่ล่ะชาวจารีอ่ะจะโตมาเก่าเนี่ยเก่าหนิเว้ยที่ลูกบ้าเว้ยวิ่งพี่จะบ้าเลยลูกสุราแค่สามหมู่อาชีลงนายอ้าล้อว่าลงเชนเนี่ยเต็งจงยัยฉันจะรับไปเลยตัวเล่จะเชนว่าไอ้ลูกเว้ยเทงเก็บบัวเว้ยอ่ะคุณที่เล่เทนี่รู้ไหมชาวจารีอ่ะเต็งเก่าเนี่ยมีสารีมามาป้าบ่าวอ่ะคุณไม่เป็นลูกนี่เลยแต่ตาล่ะไม่ได้ไม่ยาราบ้าปลุกลูก
ောင်းပြီးတော့ရှင်ခွင်တစ်ခုလုံးမွန်းချက်နေရဲ့နင်းစီရဲ့ဘလိုမျိုးဤမှန်းကိုမသိဘူးကိုယ်ဝေဒနာကိုယ်တော်ဘာသာမပြန်တတ်ဘူးမင်းမနည်းရခံစားတာအသေးကွဲတာအစ်စ်ပဲဝီမျက်ရည်တွေကျပြီးတော့ရှင်ခွင်တစ်ခုလုံးနှင့်နေတာနာကြီးမှုတွေမပါတာမုံလို့မရသေးတာအသေးကွဲတာပဲအခုဖြစ်နေတာတော့အသေးကွဲရတယ်မဟုတ်တော့ဘူး depression မှာဝင်လာတာစိတ်ဓာတ်တွေပါပါလာတဲ့အခါလူကနေရထိုင်ရတာပိုဆိုးသွားတဲ့ဝီအဲ့ဒီဝေဒနာအဆိုးဆုံးပဲကိုချစ်သူကကို့အသေးခွဲယုံတင်ခွဲသွားတာမဟုတ်ဘဲနဲ့စိတ်ဓာတ်တွေကိုပါရိုက်ချိုးသွားတာမာနကိုပါထိပါသွားတာအဲ့ဒီအတွက်ကြောင့်နာကြီးဓာရီရောခံပြင်းဓာရီရောအသေးကွဲဓာရီရောကမစ်ရှိတ်ဖြစ်ပြီးတော့လူကယူးကျင်လာအောင်ဖြစ်သွားတဲ့အဲ့ဒါကိုအသေးကွဲယူသွင်းမှုလို့ခေါင်းစဉ်တက်ပါစို့တို့ကြောင့်မှပဲဘာဖြစ်လို့ဒီလိုအဖြစ်မျိုးနဲ့ကြုံရတာလဲမသိပါဘူးနော်အသေးကွဲဖို့ဆိုတာလွယ်ပါတယ်ဝီဒါပေမဲ့ကွဲပုံကွဲနေအဖြစ်ပြက်တည်ခြင်းကကွာသေးတယ်နင်းစီရဲ့အခုဟာမင်းပြောသလိုမာနကိုပါထိပါဆော့ကားခံလိုက်ရတာဝီသူ့ကိုအရန်ချစ်ခဲ့တာချစ်လွန်းလို့လဲရန်ကုန်အထီးကိုရောက်လာခဲ့တာပဲဒါပေမဲ့ဝီရာအချက်ကိုကိုးကွယ်တဲ့မိန်းကလေးမဟုတ်ပါဘူးသူရှိတဲ့နေရာမှာအလုံးလုံးနိုင်ဖို့ကြိုးစားခဲ့တယ်ဘဝထဲမှာအချက်ကိုအတိတ်ပဲရှိစေချင်ခဲ့တဲ့သူပါအခုဆိုရင် तू ကအဲ့ဒီမိန်းကလေးနဲ့ယူတော့မယ်တဲ့နင်းစီရဲ့ तू နဲ့တို့အကြောင်းတောင်ကြီးရတငယ်စင်းနေအားလုံးသိတယ် तू အဲ့ဒီကောင်မလေးနဲ့ယူသွားရင်တို့ဟိုမှာမျက်နာဘလို့ပြရတော့မှာလဲတိတ်ရှက်ဖို့ကောင်းတာပဲအဲ့ဒါတွေကိုပါတွေးမိရင်တကယ်ကိုယူချင်တယ်မယူချင်ပါနဲ့ဝီရဲ့အသေးကိုရိုးရိုးပဲကွဲပါအသေးကိုရိုးရိုးပဲကွဲဆိုတာချစ်သူကိုဆုံးရှုံးလိုက်ရလို့ရလာတဲ့ကြေကွဲနာကျင်မှုတွေကိုပဲခံစားပါအောင်လို့ပြောချင်တာပါ။တခြားအကြောင်းအရာတွေကိုသိပြီးတော့ထင်မစင်စားနဲ့ဝီ။မင်းတို့သူများတွေကဘလို့ထင်မြင်ယူဆကြမှာရီ၊ဘလို့သတ်မှတ်ကြမှာရီ၊ငါမာနာကိုဘလို့ထိပါသွားတာရီ၊ဒါအောင်မစင်စားနဲ့။အဲ့ဒါတွေကိုစဉ်းစားရင်မင်းလုံးဝမျောသွားလိမ့်မယ်။အဲ့ဒါတွေကမင်းအခုမစင်စားလည်းပဲနောက်တစ်ချိန်ကျရင်သူ့အလိုလိုအုံနောက်ထဲဝင်ရောက်လာမယ်ကိစ္စတွေပါဝီ။လွမ်းစရာရှိရင်နာတာနဲ့ဖြေတဲ့အဲ့ဒီစကားကိုကြားဖို့တယ်မလား။အခုလောလောဆယ်မှာတော့အသေးပဲတည်တံ့ကွဲပါစံနာရီကိုမရောထွေးဖြစ်ပါနဲ့သူပြောတာဟုတ်မဟုတ်တော့မသိပါဘူးဝိဟီကမာနာကိုစော်ကားခံရတာရီသူများတွေဘလို့ထင်မြင်ယူဆတော့မှာရီစသဖြင့်တန်ရှင်နေအားလုံးကိုရှော့ချပစ်လိုက်ပြီးတော့နှလုံးသားအချက်တစ်ခုကိုဆုံးရှုံးရခြင်းအတွက်သာရှီမန်းခံစားလိုက်ရတဲ့အခါမှာတော့ရင်ထဲမှာပျော့ပြောင်းနှူးညံ့လာပါရီပြီးတော့ဝမ်းနဲ့စိတ်ကိုလှိုက်လိုက်တက်လာတဲ့မျက်ရည်တွေကချက်ချင်းစိတ်အိမ်ဖွဲ့လို့လာပါရီကတင်ပေါ်မှာမှောက်ပြီးတော့ခေါင်းအုံပေါ်မျက်နှာအပ်ပြီးတော့မျက်ရည်တွေတွေ့တွေ့စီးချနေတဲ့ဝိရီရဲ့အနာကိုနှင်းစီကထားလျှောက်လာပါတယ်။ပြီးတော့ဝိရီရဲ့ပုံစံကိုကြည့်ပြီးတော့နှစ်ဖူးကဆန်စာလေးတွေကိုတက်ဖွဲ့ပေးနေပုံကအသေးကွဲတဲ့လူနာကိုငုံကြည့်နေတဲ့ဆရာဝန်နဲ့တွေ့နေပါတယ်။နှင်းစီကလှပတဲ့နှင်းစီအောင်နှက်ခမ်းလေးနဲ့ပြေဝစွာပြုံးပြပါတယ်။ပြီးတော့ဝိရီရဲ့အနာကိုအသာလေးတိုးခဲ့ပြီးတော့တပတ်လောက် special အသေးကွဲလိုက်အောင်ပေါ့ဝိရီ။တပတ်ပြည့်သွားရင်တော့မင်းကိုကိုလိုအပ်တဲ့ treatment တွေပေးပါမယ်။ဝီကနင်းစီရဲ့စကားကိုနားမလည်သလိုနဲ့ကြောင်ကြည့်နေပါရီ
နင်းစီကထပ်ပြီးတော့ပြောင်းပြလာလေဝီတော်တော်ဆင်းရဲသွားပါတယ်မျက်လုံးလေးကိုမိချလိုက်တဲ့အခါမှာတော့မျက်ရည်ပေါက်တွေကတလိမ့်လိမ့်ကျဆင်းလို့သွားပါတယ်ဝီရဲ့ခေါင်းပေါ်မှာမျက်ရည်တွေကရွှဲဆိုနေလို့သွားပါတယ်ဒီဖြစ်ဖြစ်ကိုဒီတသက်တော့ဝီမိနိုင်မယ်မထင်တော့ပါဘူးရှင်ပတ်ကြီးနဲ့အဖြစ်တည်ဆောင်လာခဲ့ရတဲ့မျိုးလင်းချက်တွေချက်ချင်းနဲ့အားလုံးဟာတဏှာရဲမှာမိပုံရှုတယ်လို့ပ
မသိပါဘူးနင်းစီပြောသလိုပဲဝီဟာတပတ်လောက်အလူလဲအသေးကွဲခဲ့ပါတယ်လူကဘာမှစိတ်မဝင်စားနိုင်ပဲနဲ့စိတ်တည်လေးပြီးတော့လှုပ်ချင်ကန်ကျင်စိတ်လည်းမရှိပါဘူးရုံးလည်းမတက်ဖြစ်ပါဘူးဒါပေမဲ့လူကြီးကိုမလေးစားရကြမှာဆိုတာကြောင့်နေမကောင်းတဲ့ဖြစ်ရုံးမတက်နိုင်သေးပါကြောင်းအကျိုးကြောင့်တော့ခွင်းတော့သွားတိုင်လိုက်ပါသေးတယ်အသေးကွဲနေတဲ့ဝေဒနာနဲ့တကယ့်ကိုလူမမာရုပ်ပေါက်နေတဲ့ဝီရီကိုလူကြီးတွေကလည်းနေကောင်းမှရုံးစားတတ်ပါလို့ကြည်ကြည်ပြူပြူပဲခွင့်ပေးလိုက်ပါတယ်အဲဒီလိုနဲ့ဝီရီက9ရက်လောက်အသေးထိုင်ခွဲခဲ့ပါတယ်ဘာအလုံးမမလို့တနေ့တနေ့စားလိုက်အိတ်လိုက်နဲ့အသေးကွဲတဲ့အလုပ်ကိုသာလုပ်နေပါတယ်။ဒါဝင်နေစီကလည်းအသေးပဲကွဲတော့တဲ့။ဘာမှမလုံနဲ့တဲ့စသဖြင့်အားပေးစကားတွေပြောကြားသွားပါတယ်။သူကတော့ခက်ကြကြမမော့ပဲမနဲ့မိုးလင်းလင်းလှလှပပပြင်ဆင်ချက်ထသွားလိုက်။ရုံးကပြန်လာရင်ရေမိုးချိုးပြီးတော့စားအောင်နဲ့နှက်လိုက်။ညဘက်တီမှာဖုန်းနဲ့တမိတမောကြီးပြောလိုက်နဲ့ဘဝကစိုးစိုးပြေးပြေးရှိလိုက်ပါတယ်။တစ်ခါတစ်ခါများဖုန်းပြောရင်ညတနားရီနနားရီထိပြောနေတာကိုကြုံရပါတယ်။ဘာရီများပြောကြပါလေလို့ဝိယီကထူးထူးဆန်းဆန်းဖြစ်ပြီးတော့မေးမိတဲ့အခါမှာနင်းစီကအပြုံးလွန့်လေးနဲ့အီစီကလီပေါ်လို့ပြန်ဖြေပါတယ်ဝိယီကမျက်လုံးလေးပြူပြီးတော့ရှီစာလာလို့မေးတဲ့အခါမှာတော့နင်းစီကပကုံးတွန်ပြပါတယ်ပြီးတဲ့အခါမှာတော့အီစီကလီပါဆိုပြီးတော့ထပ်ဖြေပါတယ်ဝိယီကအန်အော်တဲ့စိတ်နဲ့ဂင်နေဘော်ကတောင်မှလူလဲထမေးပြီးတော့ဟွန်းရှီစာလည်းမဟုတ်ပဲနဲ့ဒီလောက်အကြာကြီးဖုန်းပြောတယ်ဘာရီပြောကြရလဲပြောစရာအကြောင်းရောရှိလို့လားအကြောင်းမရှိလို့ပြောနေကြတာနားမလည်ပါဘူးနောက်တော့နားလည်မှာမပေါ့ဝိရဲ့ဘဝဆိုတာနေတတ်ရင်ကျင့်တတ်စရာတွေကြီးပဲဘလို့လဲအသေးကွဲရတာအဆင်ပြေရဲ့လားနှင်းစရာလဲကွာဘာရီရှောင်းမင်းနေရလဲစိတ်ညစ်ပါတယ်ဆိုမှဩစိတ်ညစ်တယ်တဲ့လားညစ်ပါညစ်ပါအသေးကွဲနေရဆိုလဲဆက်ကွဲဆက်ကွဲဘလို့လဲမနှက်ဖြံရောရုံးတက်မှာလားမနှက်ဖြံတော့ရုံးသွားမယ်ရုံးတက်မယ်လीအသေးဆက်မကွဲတော့ဘူးလားအသေးကတော့ကွဲပြီးသွားပါပြီဒါပေမဲ့ဒီတိုင်းနေလို့မှမဖြစ်တာနင်းစီရဲ့အသေးကြီးပဲထိုင်ကွဲနေတော့လဲဘာမှမသိဘူးဖြစ်လာတယ်ဒီလိုပါပဲဟာအဲ့ဒါပဲလေဝီရဲ့အသေးဆိုတာဘယ်သူမှအမြဲမကွဲနိုင်ဘူးအသေးကြီးပဲထိုင်ကွဲနေဘာမှမလုံနဲ့ဆိုလို့ရှင်တပတ်ဆယ်လောက်ပဲရမယ်အဲ့ဒီအလုပ်ကိုဘယ်သူမှအကြိုက်မလုံနိုင်ဘူးနေ့စဉ်ဘဝတွေထဲမှာကိုယ်လုံးနဲ့ကိုယ်ရှင်သန်နေကြတဲ့သူတွေမှအသေးကွဲတာကိုကြာကြာမြင်ထားနိုင်တာပြီးတော့လူတွေကဘယ်သူမှဆိုစိတ်ချမ်းသာတာကိုပဲလိုချင်ကြတဲ့သူတွေကြီးပဲလေဝီရဲ့စိတ်ဆင်းရဲတာတွေကိုဘယ်သူမှကြာကြာလက်ခံမထားကြင်ကြဘူးရှင်လဲတစ်ချိန်တုန်းကအဲ့ဒီလူမျိုးပဲလားနင်းစီဒါပေါ့အသေးကွဲတဲ့အလုပ်ကိုတကယ်တမ်းကျတော့ဘယ်သူမှကြာကြာမလုပ်နိုင်ဘူးအသေးကွဲတဲ့ဆိုတာမှတ်ထားအောင်ပထမတစ်ခါကွဲတော့မှတော့နာတာနောက်တစ်ခါတွေကျတော့အဲ့ဒီလောက်မနာတော့ဘူးကဲကဲကဲဒေါ်ဝိကြီးရုံးတက်မှာမလားနောက်နေ့တွေကျလို့ရှင်ဒေါ်ဝိကြီးကိုလိုအပ်တဲ့ treatment တွေစပေးတော့မယ်ဒီတစ်ပတ်စနေမှာလုပ်ငန်းစမယ်ဟွန်းဘာစမှာလဲယင်ဝိကြီးရဲ့မသိနားမလဲတဲ့လို့မိတဲ့အမေကိုနှင်းစီကပြောင်းဆက်ဆက်နဲ့မျက်စိတစ်ဖက်မှိတ်ပြပါရီပြီးတော့နောက်ကျတော့တိရမှာပေါ့ဆိုတဲ့အပြောနဲ့ခါလေးလှုပ်ပြီးတော့ထွက်သွားပါရီဝီကလည်းအရင်တစ်ပတ်ကလောက်မဆိုးတော့သောဝေဒနာနဲ့ရုံးကိုထွက်လာခဲ့ရပါတယ်။စိတ်နှလုံးတွေနွမ်းချိမနေပေမဲ့တောင်ကြီးကလာကစားလို့လမ်းဆန်းတွက်ကြပြီးတော့မနေတော့ပါဘူး။အဲဒီတုန်းကတော့မျောလင်းချက်တွေအပြင်းနဲ့အရာရာဟာခန္ဓာတောက်ပခဲ့ဘူးပါရီ။ကဲတော်ပါတော့လေဒါရီတွင်းနေလို့အကျိုးမရှိပါဘူး။ဝီကနွမ်းခွေနွမ်းခွေနဲ့ရုံးကိုရောက်လာခဲ့ပါတယ်။ရုံးချုပ်ရှိရာတာဝတ်ကြီးရဲ့ဆက်ထမ်းမြောက်ကိုဓာလီကနဲ့တက်ဖို့ရာအတွက်ဓာလီကမအားရကြောင့်ဓာလီကရှေ့မှာခဏရပ်ဆောင်နေရပါသေးတယ်။ဝီကဓာလီကတကားပေါ်ကကိုရုပ်သွင်းဝိုးတိုဝါဒါကိုတစ်ချက်ကြည့်ပြီးတော့အစဉ်ပြေတဲ့ပုံစံဖြစ်ရလားလို့တွေးနေမိပါတယ်။တဲ့ဦးနဲ့ရောင်ကုတ်လက်တို့ကိုခဲရောင်ခြေတလုံးတဝက်စကန့်နဲ့တွဲဖက်ဝစ်ဆင်ထားပြီးတော့စပင်ဒီကိုတော့နောက်မှာဇဒုံးခက်ပုံပုံထုံးလာမိပါရယ်။ဝီကအဲ့ဒီလိုကပုတ်ကယိုဇဒုံးထုံးလာလေးတွေကိုဝါသနာပါရယ်။ပြီးတော့ချစ်စပွဲဇဒိုးလေးတွေကိုဇဒုံးမှာထိုးဆိုင်တက်ပါရယ်။ဝီကအရေးထင်နေတဲ့ကိုပုံကိုမဆိုးပါဘူးလို့ကြည့်နေတော့မှာပဲဓာလီကကဖြတ်ခနဲပွင့်လာပါရယ်။အဲ့ဒီနောက်လူတစ်ယောက်ကဂမူးရှူတို့ထွက်လာပြီးတော့ဝီရဲ့အနာကနေအဖြတ်သူ့နာရီကိုတစ်ချက်ကြည့်လိုက်ပါရယ်။ဝီကလည်းဓာလီကရဲ့အဝင်သူကလည်းကြပြကြရနဲ့အပြင်ကိုအထွက်မှာရှေလာတဲ့သူ့အရဲ့ကြောင့်သူ့ရဲ့တထောင်ဆက်ကဝိရဲ့ခေါင်းကိုလာတိုက်မိသွားပါတယ်။အာ sorry
သူကဝိယုတေချာမကြည့်ပဲနဲ့တောင်းမှမာရီဝိယကကိုကောင်းကိုလာတိုက်သွားတဲ့သူကိုမျက်ဆောင်တစ်ချက်ထိုးပြီးတော့မှလေကားထဲဝင်ခဲ့ပါရီဓာလီကတကပိတ်ခါနီမှာသူကဝိယုလမ်းခေါ်ပြီးတော့ဟေးဟေးဒီမှာဟိုခမရရဲ့စတိုးကြခဲ့တယ်သူ့လက်ထဲမှာဝိယရဲ့စတိုးလေးကိုကင်ထားပါရီဝိယကဒီတော့မှကိုကောင်းကတစ်ချက်ကင်ချင်ပြီးပြီးတော့စတိုးမရှိတော့ဘူးဆိုတာကိုသိသွားရပါရီသူကပြန်လှမ်းပေးဖို့စူးစမ်းပေးမယ်လည်းမမီတော့ပါဘူးဓာလီကတကပြန်ပိတ်သွားပြီဖြစ်လျောင်းဝိယကနှက်ခမ်းကိုကင်ပြီးတော့ခြေဆောင်ကမချစ်မရဲဖြစ်ရင်နဲ့ဓာလီကနဲ့ပန်သွားရပါတော့တယ်စတိုးလေးကိုနှမျောပြီးမယ်အောက်ထပ်ကိုလည်းပြန်မစင်းကျင်တော့တာကြောင့်ဝီကစိတ်ပြက်လက်ပြက်နဲ့ခေါင်းကိုခါရမ်းမိပြီးတော့ဆက်တက်ကိုရောက်လာခဲ့ပါတယ်။ဒီနေ့ပဲရုံစားတက်တယ်။စားတက်ချင်းကိုအလွဲနဲ့တွေးတော့တာပဲဖြစ်ပါတယ်။ဝီရဲ့လူကြီးနဲ့တွေ့တဲ့အခါမှာတော့ပြဿနာသိမ့်မရှိပါဘူး။ဝီကနွမ်းနေနေတဲ့စိတ်တွေကိုအလုပ်ထဲမှာပဲအာယုံစွန့်နှစ်ထားလိုက်ပြီးတော့စူးစမ်းမေးဖြောင်းလိုက်ပါတယ်။ကိုအတွက်ကြောင့်နဲ့မိဘတွေကိုပါမထိခိုက်စေချင်တာကြောင့်ဝီကအလုပ်ကိုစူးစမ်းပန်းစားနဲ့ဂီယူတဆိုင်တင်ယူနေတာကြောင့်အန်ကယ်ကလည်းသဘောကျပါတယ်။ဒီလိုနဲ့တနည်းကဘလို့ကုံသွားမှန်းတောင်မှမသိခဲ့ပါဘူး။အန်ကယ်ကဝီရဲ့ပခုံးတစ်ဖက်ကိုခပ်ဖွားဖွားပုတ်ပြီးတော့ဝီယာစူးစမ်းချင်တဲ့စိတ်ရှိပါတယ်ဆက်စူးစမ်းသမီးအန်ကယ်ကစူးစမ်းရိုးသားတဲ့လူငယ်တွေဆိုလို့ရှင်ထိတ်ပြီးတော့သဘောကျတယ်လိုအပ်တဲ့အကူအညီရှိရင်လည်းပြောနော်သမီးရဲ့ဖေဖေနဲ့အန်ကယ်နဲ့ကအတူတူလဲပင်ဖက်ပြီးတော့ပေါင်းလာကြတာဟုတ်ပြီလားဟုတ်ကဲ့ပါအန်ကယ်ဝီယီစူးစမ်းပါမယ်ရှင့်အေးမနှက်ပြန်ကြရင်9နာရီမှာသမီးကိုဖယ်ရီလာချုပ်ပေးလိမ့်မယ်သိလားဟုတ်ကဲ့အန်ကယ်โอเคအောက်မှာသမီးအတွက်ကားဆောင်နေတယ်သမီးအဆောင်လေးစာတီးရအောင်လို့သမီးကိုအဲ့ဒါနေတိုင်းအချိုးပိုးလုပ်ပေးမယ်ကားပဲလीမှတ်ထားနော်ဟုတ်ကဲ့အန်ကယ်သမီးကိုခွင့်ပြုပါအောင်နော်အေးဘိုင်ဘိုင်ဝီယီဟုတ်ပြီဝီယီကအန်ကယ်ကိုနှုတ်ဆက်ပြီးတဲ့နောက်ပုံမှန်ခြေလမ်းနေနဲ့ရုံးခဲထဲကနေထွက်လာခဲ့ပါတယ်ဓာလီကားထဲကိုရောက်တဲ့အခါမှာတော့မနက်ခင်းတော့ကစတိုးပြုတ်ချခဲ့တာကိုသွားပြီးတော့တတိယမိပါတယ်နမောနမိတ်နိုင်တဲ့အဲ့ဒီလူကိုလည်းစိတ်တုံမိပါတယ်လူကိုတော့တေချာမကြည့်မိတာကြောင့်ဝီယီမမတ်မိတော့ပါဘူးဝီရဲ့စတိုးလေးကိုသာသွားပြီးတော့တတိယမိတာဖြစ်ပါတယ်။ဒီနေ့တနေ့ကုန်စတိုးမရှိတဲ့အခါစိတ်ထဲမှာတခုခုလိုနေတယ်လို့လည်းခံစားရပါတယ်။ဝီစတိုးထုံးပြီးတော့စတိုးလေးစိုက်ထားပြီဆိုလဲလှုပ်ရှားလိုက်တိုင်းစတိုးလေးကလှုပ်ရမ်းသွားတတ်တာကိုသူများတွေကသဘောကျပါတယ်။အဲ့ဒီစတိုးလေးလှုပ်ရှားသွားရင်သူ့အသေးနှလုံးကိုလာပြီးတော့လှုပ်ရမ်းနေတယ်လို့ပဲလို့တစုံတစ်ယောက်ကပြောခဲ့တဲ့စကားတန်တွေကိုကြားရလို့လာတဲ့အခါမှာတော့ဝီရဲ့နှလုံးသားတစ်ခုလုံးမှုံမိုင်းလို့သွားပြန်ပါတယ်။ဟွန်းကောင်းနေရထုတ်လို့မရသေးပါလားဝီကစိတ်ပြက်လက်ပြက်နဲ့ခေါင်းကိုတစ်ချက်ရမ်းမိပြီးတော့လှေကားတစ်ချက်တိုင်းကိုစင်းချခဲ့လိုက်ပါတယ်။သို့တော့မိုးဖွဲဖွဲလေးတွေကြပြီးတော့ချော်နေရန်ရှိတဲ့လှေကားတစ်တည်းကဝီကိုဒီတိုင်းကြည့်ကျင်နေဟန်မတူပါဘူး။ဝီစီလာတဲ့နှလမကွဲတောင်းနဲ့ရေဆိုးကြောက်ပြားတွေကထန်ကြိုင်းမကြပဲဖြစ်သွားပါတယ်။ရုတ်တရက်ခြေချော်ကျသွားပြီးတော့ဝီရဲ့စိတ်မှာတော့သွားပြီလို့မှတ်ယူလိုက်စမ်းမှထင်းတလို့ဖြစ်မလာဘဲနဲ့လက်မောင်းတစ်ဖက်ကိုဆွဲဖမ်းထားခြင်းခံလိုက်ရပါတယ်။ဒါတောင်လှေကားတစ်ထစ်ကနေပြီးတော့အောက်တစ်ထစ်ကိုပြုတ်ချပြီးတော့ခြေခောက်သွားပါသေးတယ်။အဲ့ဒီအချိန်ထိဝီယီကိုဆွဲဖမ်းထားတဲ့လက်တွေကမဖြုတ်ရသေးပါဘူး။ဝီယီကကို့ကိုဆွဲဖမ်းထားတဲ့လက်ပိုင်ရှင်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့နူးညံ့တဲ့မျက်ဝန်းနေနဲ့ကြည့်နေတဲ့လူတစ်ယောက်ကိုမြင်မိပါတယ်။သူ့မျက်ဝန်းမှာနူးညံ့လွန်အားကြီးတာကြောင့်သူ့အကူအညီဟာရိုးသားပါတယ်ဆိုတာကိုပြောမပြရဘဲနဲ့သိသာစေတဲ့ပုံစံပဲဖြစ်ပါတယ်။ Sorry နော်။ကျွန်တော်မှမဖမ်းလို့ရှိရင်ခင်ဗျားဒီထက်ပိုဆိုးသွားမှာဆိုလိုပါ။အော်ဟုတ်ကဲ့။သူကထင်းရင်မှဝိယီရဲ့လက်မောင်းကိုအသာလွတ်ပေးပါတယ်။ဝိယီကအနှင်းငယ်နာသွားတဲ့ခြေချင်းဝက်ကိုဒူးထောက်ထန်ချလိုက်ရင်းရနေပြီးတော့စမ်းကြည့်မိပါတယ်။သူကပါထွက်ခွာမသွားသေးဘဲနဲ့ဝိယီကိုငုံကြည့်ပြီးတော့တိတ်နာသွားလား။ကျွန်တော်ဘာကူညီပေးရမလဲ။ဝိယီကသူ့ကိုထပ်ပြီးတော့မောကြည့်မိပြန်ပါတယ်။သူ့ပုံစံကမိန်းကလေးမြင်တိုင်းအယောဝင်ပြီးတော့ဇလန်းလှုပ်ချင်တဲ့ပုံစံမျိုးမဟုတ်တာတော့သိသာပါတယ်။အသားရောင်တီရှပ်ရှက်အချက်ကိုဂျင်းပန်အပြာနဲ့တွဲဖက်ဝတ်ဆင်ထားတဲ့သူ့ပုံစံကခင်မိပြီးတော့တိမ်မွေးအေးချမ်းတဲ့ယောက်ျားတစ်ယောက်ပုံစံမျိုးရှိပါတယ်။အသားရည်ကတောင်ကြီးသူဖြစ်တဲ့ဝီတို့ထက်တောင်မှနည်းနည်းလေးသာကျန်ပါသေးတယ်။ဝီကသူ့အလကိုခိတ္တငေးဆိုင်သွားရတဲ့ဖြစ်သူကထပ်ပြီးတော့မေးပါတယ်။မထနိုင်တော့ဘူးလားဟင်။အော်ဟုတ်ထနိုင်ပါတယ်ရပါတယ်ဘာမှမဖြစ်ပါဘူး။ပြောရင်းနဲ့မှသူယုံအောင်ဝီကထရက်ပြလိုက်ပါတယ်။သူကဝီရဲ့ပုံစံကိုသဘောကျသလိုနဲ့ပြုံးကြည့်ပါတယ်။အနည်းကကြည့်တော့မှသူဟာတော်တော်ချောသောယောက်ျားတစ်ယောက်ပါဆိုတာကိုသတိပြုမိပါတယ်။ပြုံးလိုက်ရင်သူ့ပါပြန်လေးတွေကမုတ်တက်သွားတာကြောင့်အပြစ်ကင်းရိုးသားတဲ့မျက်နှာပိုင်ရှင်မျိုးဖြစ်သွားစေပါတယ်။တတိချာမိုးဖွဲတွေပတ်ထားတော့ဒီကြောက်ပြားတွေကအရန်ချော်တယ်။သွားနေကြလူတွေကတော့သိတယ်။တခါတလေလာတဲ့သူတွေကတော့မသိဘူး။ဟုတ်ကျေးဇူးပါပဲ။
ตัวอ่ะพี่องค์ก็กางเงียบยาวไปตัวอ่ะทั่วเลยทั่วมาตัวดีบ่าวพอสาวนี่มาเลยไม่ดีบ่าวตัวปองจังอ่ะวิ่งเข้ามาตัวพี่สีจะคุกจันนี่เดือดรู้ยูซี่อาชีดีเดือดรู้พี่องค์จะมีพี่นี่ไปนั่นอุตส่าห์จะมาแต่ไล่จะสวยท่าเดือดรู้ตอนนี้เพิ่มมาทั่วไหนจะบ่าวน้าจอมาเว้ยวิ่งก็กางเงียบไปอ่ะคุณพี่ปองเชน โอเคกางเอาตัวเนาะจีเซนนุ่นยังไรจ้าวิ่งก็ตู้สกาวยี่เจนตลบเพียตัวไปรอมาไม่ยี่เพียตัวไปเนี่ยแต่ยาพยองพยาเนี่ยทลายเกวารีน้ากูเล่นมาจีเพียตัวไปเนี่ยตัวทั้งมาตัวเดียวเนี่ยวิ่งก็เสบียวยี่จีนี่เสือสุราวิ่งตีบารีวิ่งก็ช่องอะไรปมเอทาวน์เอเชียนเอาแค่ไหนมาเว้นทางไรบารีวิ่งก็เล่นจีนี่เสือเพียเจตัวเลยช่วยเลี้ยบารีวิ่งเล่นจีดาวมีเนี่ยข้ามาตัวอธิมาพิเรตบ่เนี่ยกางจะเช่นยมยาบารีวิ่งก็ตาพยองมีตัวเดียว
ဝီယီကကားဒရိုင်ဘာကိုအဆောင်လိပ်စာပြောပြပြီးတဲ့နောက်မှာတော့ရန်ကုန်မြို့လေကောင်ရဲ့ရှုခင်းလေးကိုအသာငေးမောလာခဲ့ပါတယ်။ညနေခင်းရုံစင်းချိန်ဖြစ်တာကြောင့်ပြေးကျက်နေတဲ့ဘတ်ကားတွေလမ်းပေါ်မှာအပြည့်သွားလာနေကြတဲ့လူရောင်စုံတွေခိုးတွေစသဖြင့်လှုပ်ရှားသွားလာနေကြတဲ့လူတွေကိုကြည့်ရင်မှအေးစမ်းသာရတဲ့ဝီယီတို့မျိုးလေးကိုပြန်လွမ်းလာမိပါတယ်။ပြီးတော့ကိုလည်းတရားကြပါသေးတယ်။မရှက်တန်းဝင်ခင်ရမယ်ဆိုရင်တော့ဝီယီရန်ကုန်ကိုရောက်လာခဲ့ခြင်းကမောင်နဲ့မခွဲနိုင်သောကြောင့်မောင်နဲ့နီနီရှိတဲ့နေရာမှာအလုလာလုချင်းဖြစ်ပါတယ်။မြို့ကြီးပြာကြီးမှာအမြင်ကျေကျနာရေမောင်နဲ့တွေ့ကျနာရေရောဆက်ပြီးတော့အချက်နဲ့ဘဝကိုအချိုးတညီတည်ဆောက်ဖို့ဝီယီကလာခဲ့တာဖြစ်ပါတယ်။အခုတော့ဘဝထဲမှာရင်ဆိုင်ဖို့ပြင်နေရပြီဖြစ်ပါတယ်။လေဘာထူးလဲအသေးခွဲတယ်ဆိုတာလေယူတတ်ရင်သင်ငန်းစာကြီးပဲမဟုတ်လား။ဆက်ဆက်တဲ့ရင်ဘဝအတွက်သုံးချလို့ရသေးတယ်။ဝီရဲ့ရှေ့မှာပိုင်အိုနီယာနင်းစီတစ်ယောက်လုံးရှိနေတဲ့အကြောင်းဝီမှာနည်းနည်းခံတာနေခြင်းဖြစ်ပါတယ်။သူသာမရှိဘူးဆိုရင်တော့ဝီဒီလောက်နေနိုင်မှာမဟုတ်ပါဘူး။ဝီအသေးခွဲရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နင်းစီနဲ့ဝီကပို့ပြီးတော့နှီးကပ်သွားကြတယ်လို့ပြောနိုင်ပါတယ်။အဆောင်ပြန်ရောက်တဲ့အခါမှာတော့ဝီထက်စောစွာနင်းစီကပြန်ရောက်လို့နေတာကိုတွေ့ရပါတယ်။ဘယ်လိုလဲပထမဦးဆုံးရုံးစားတက်ရတဲ့အတွေ့အကြုံကအဆင်ပြေရဲ့လား။ရုံးမှာတော့အဆင်ပြေပါတယ်။ရုံးမှာအဆင်ပြေပါတယ်ဆိုတော့ဘယ်မှာအဆင်မပြေလို့လဲဟိုတယောက်နဲ့တွေ့ခဲ့သေးလို့လားမတွေ့ပါဘူးနင်းစီရဲ့တွေ့စီရလားဒါဖြစ်ရင်မထူးခြားတဲ့ရုံးတက်ရဲ့ကြီးပေါ့ဒါပေမဲ့မနက်ခင်းရုံးစားတက်ဖို့ဓာတ်လီကားရဲ့ဝင်ကားလေးမှာလူတယောက်ပေါ့ဝိရဲ့ဇဒိုးသူ့လက်နဲ့တိုက်ချသွားတယ်ဇဒိုးကတော့သူ့စီပါသွားလားမပြောတတ်ဘူးသူကလမ်းပေးပြီးမှမမီတော့ဘူးလေအဲ့ဒါမနက်ပိုင်းမှာတွေ့ခဲ့ရတဲ့တယောက်ညနေပိုင်းရုံးစင်းချိန်မှာကျတော့မိုးရွာလို့ကြောက်ပြားတွေကချော်နေရနဲ့မှောက်ထိုးလဲကြတော့မလို့ဖြစ်သွားလေလူတယောက်ကဖမ်းထားပြီးလို့တော်သေးရပေါ့မဟုတ်ရင်ဝိကြီးကတော့အုပ်ဆက်ကွဲပြီးသားပဲဆက်ပါအောင်အဲ့လိုဆွဲဖမ်းပြီးထားတော့ဇလန်းလေးပေါ့မဇလန်းမအောင်နှင်းစီရဲ့ဝိကြီးကလည်းကိုကားပေါ်ကိုတက်လာတာပါနော်ဒါပေမဲ့အဲ့ဒီတယောက်ကတကယ်ချော်တယ်သိလားဝီရဲ့အပြောကိုနင်းစီကတဟားဟားနဲ့အော်ယူပါတော့တယ်။သူ့ရည်ပုံကိုကြည့်ပြီးတော့ဝီထံကိုအဲ့ဒီအပြောတွေပင်ခုဆက်လာသလိုခံစားရတာကြောင့်ဝီကလည်းအသာလေးပြုံးမိသွားပါတယ်။ပြီးတော့နင်းစီကိုလည်းစကားလမ်းပြောလိုက်ပါတယ်။ရှင်ရပါကြီးကလည်းနင်းစီရဲ့"အော်ရှင်စကားကိုသဘောကျလို့ပါ။ဒီလောက်လည်းမစိုးပါဘူး။ရှင်တစ်ပတ်ဝီကန်မှာရှင်ဒီထက်ပျော်စရာကောင်းသွားမှာပါ။အသေးခွဲရဲဆိုတာတကယ်တော့ဝမ်းနည်းစရာမဟုတ်ပါဘူးဝီရဲ့"ဝီကပြောပြန်ပြီးဟူသောပုံစံနဲ့မျက်စောင်းရွယ်ကြည့်လိုက်လေနင်းစီကမျက်ခုံးတစ်ချက်ပင့်ပြပြီးတော့ဟုတ်တယ်ကွာတကယ်ပြောနေရအနုပညာသမားတယောက်ဆိုရင်အသေးကွင်းအရန်ပျော်ကြတာဝမ်းနေရင်လည်းရှင့်ရှိမှာပဲလေဒါပေမဲ့သူတို့အတွက်ကတော့ကုန်ကျန်းနေကောင်းကောင်းရသွားကြလို့ကြည်နေကြတာများတယ်တကယ်တမ်းကျတော့အကြီးစားနဲ့ကွဲတဲ့လူတွေအသေးကွဲတဲ့လူတွေကမသိကြလို့ပါအချက်ဆိုတာတခါတိုင်းနဲ့တည်ဆုံသွားတာမှမဟုတ်တာအချက်ဆိုတာအမြဲတမ်းအစ်စ်အစ်စ်တွေမွေးဖွားနေတဲ့အရာပဲဝီရဲ့ကို့ကိုစိတ်ချမ်းသာမှုပေးတဲ့အချက်ကိုတွေ့အောင်ရှာရမှာပဲကို့အလုပ်ပဲလေအဲ့လိုရှာလို့ရလို့လားဝီရဲ့အပြောကိုနင်းစီကမငဲပါသေးတယ်ဆိုတဲ့အပြောမျိုးနဲ့ခေါင်းတစ်ချက်ဆက်ပြပြီးတော့ရရမရရမင်းတနည်းကြရင်ကြုံလာမှာပါဝီရဲ့မင်းရဲ့ roommate ကနင်းစီသူပါအဲ့ဒါဆိုမင်းယုံထားလိုက်တော့ဘာလို့ယုံထားရမလဲဆိုတော့ဝီမသိပါဘူးပြန်လည်းမမေးချင်တော့တာကြောင့်ဝီကပကုန်းတစ်ဖက်တွန့်ပြပြီးတော့ရေချိုးဖို့ပြင်ဆင်လိုက်ပါတယ်တစ်ချိန်ချိန်မှာတော့ရရဟာအသားကျပြီးတော့အဆင်ပြေသွားလိမ့်မယ်လို့မျှော်လင့်မိပါတယ်
တခါတေဘူးပြင်ဘူးနားလေသွားတဲ့ဝီကနောက်ရက်တွေရုံတက်တဲ့အခါမှာတော့စတုံးမြင့်မြင့်လေးတွေထုံပြီးတော့စတိုးထိုးဆိုင်တော်လေးကိုစတိုးကိုကာကွယ်ရကောင်းမှန်သိပါတယ်။အင်္ဂါနေ့ကနေတောက်ကြနေမနေ့အထိဝီရဲ့ရုံတက်ရုံစင်ရက်တွေဟာပုံမှန်ဖြစ်ပေမဲ့လေတောက်ကြနေရုံစင်ချိန်မှာတော့ဝီကသူများတွေထက်နောက်ကြပါတယ်။အလုံးပြီးစီးသွားရင်တော့6နာရီတောင်ထိုးတော့မှာဖြစ်ပါတယ်။ဝီကရုံစင်ကနေမင်းကလေးတို့ထုံစံအတိုင်းတန်းစင်ကောင်ဝင်ပြီးတော့ကိုလာပါကိုစစ်စီလိုက်ပါသေးတယ်။မှန်တရားဝီကတဏီကုံအလုံးလုံထားတော့လေနွမ်းနေဟန်မရှိဘဲနဲ့လမ်းဆန်းစွာရှိနေသေးပါတယ်။ဝီကမှန်တရားကိုကိုကိုတစ်ချက်စိုက်ကြည့်ပြီးတော့လှသားပဲလို့ရေရွလိုက်မိပါတယ်။ဖန်စီစတုံးခက်ပုံပုံလေးထုံထားပြီးတော့ဘေဘီပင့်ရှက်အင်ဂျီကိုစနေကီဘောင်မရှိအနေနဲ့ဒရိုက်ဖာဝစ်စင်ထားတဲ့ဝီကိုတယု
ွေးမိပြန်ပြီ။မတွေးပါဘူးဆိုမှဝီကခေါင်းကိုတစ်ချက်ခါရမ်းပြီးတော့မျက်နှာကို buff ရိုက်ပြီးတော့နှာခမ်းညီလေးကိုထပ်ဖြေလိုက်ပါတယ်။ပြီးရင်တော့လွတ်လပ်ပေါ်ပါတဲ့ခြေလမ်းလေးနဲ့တလီကန်ရှီယာကိုရှောက်လာခဲ့ပြီးတော့အောက်မှာရောက်နေတဲ့ lift ကိုခလုံးနေပြီးတော့လမ်းခေါ်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲဝီရဲ့နောက်ကိုလူတစ်ယောက်လာရတာကိုသူမရဲ့အာယုံထဲမှာခံစားလိုက်ရပါတယ်။သူ့ကိုကြည့်ချင်ရင် lift ရတဲ့ကားကိုကြည့်ချင်အားဖြင့်မြင်နိုင်ပေမဲ့ဝီရာမကြည့်မိပါဘူး။မျက်လွှာကိုအသာချထားလိုက်ပါတယ်။အဲ့ဒီအခိုက်မှာပဲဂျလီကတကားပွင့်လာတာကြောင့်ဝီက lift ထဲကိုလမ်းဝင်လိုက်ပါတယ်။နောက်ကလူကလည်းအထဲကိုလိုက်ပြီးတော့ဝင်လာပါတယ်။ဝီကယောက်ျားနဲ့မိန်းမနှစ်ယောက်တည်းဟူတဲ့အသည့်စိတ်နဲ့အဲ့ဒီလူကိုတမင်မကြည့်မိအောင်နေပြီးတော့ဂျီခလုတ်ကိုလှမ်းနေလိုက်ပါတယ်။သူကလည်းဘာမှမပြောပုံထားရင်တော့သူလည်းပဲအောက်ဆုံးထပ်ကိုဆင်းမဲ့သူထင်ပါတယ်။ဝီကအနာယီကိုတစ်ချက်ငုံကြည့်မိပါတယ်။ဖယ်ရီကိုတော့တမင်မဆောင်ခိုင်းထားတာကြောင့်ရှိမှမဟုတ်တော့ပါဘူး။ရုံးပိတ်ရက်လေးမှာစာအုပ်လေးပါလေးဖတ်ဖို့တူရင်းစာအုပ်ဆိုင်မှာစာအုပ်ဝင်ဝဲအောင်မှာပါ။ပြီးတော့မှပဲဒီမှာတစ်စိတ်လောက်ကို့အတွင်းနဲ့ကိုအစီအစဉ်ဆွဲနေတဲ့ဝီကနောက်ကနေခေါ်လိုက်တဲ့အတန်ကြောင့်ဆက်ခနေဖြစ်သွားရပါတယ်။ကျမကိုခေါ်လာလား။သူကခေါင်းကိုတစ်ချက်ဆန့်ရင်းမှဟုတ်တယ်မင်းနဲ့ကိုနဲ့စုံဘူးကြသလားလို့သူ့အပြောကြောင့်ဝီရီကမျက်လုံးပြူပြတော့မလို့ဖြစ်သွားပါရီ။သူနဲ့ဝီရီကဘယ်တော့မှမစုံဘူးတာသိကြပါရီ။ဖျားဖျားဒီလူဘာရွေချင်တဲ့ဝီရီကိုလာရောရတာပါလေ။သူကဝီရီရဲ့နဘေးကိုခြေလန်းနှလန်းခန့်ထိုးကက်လာပြီးတော့ကို့ကိုမတ်မိတယ်မဟုတ်လား။ဟွန်းဘလိုင်းအလွတ်ကြီးပဲ။ဝီရီကဇွတ်ကြီးလာရောနေတဲ့လူကိုမန်နဲ့နဲ့ထည့်ပြီးတော့တင်းကြည့်ပြလိုက်ပါရီ။ဟန်ကို့ဖို့မန်သူ့ဖို့ဆိုပေမဲ့သူ့ပုံစံကဝီရီစိတ်မချလာအောင်ထိအခြေအနေတမျိုးပုံစံပေါက်နေတဲ့သူတော့မဟုတ်ပါဘူး။တာတာနာနာနဲ့တသက်ရရဖြစ်ပါတယ်။သို့တော့တာနာတက်ရတိုင်းစိတ်ချရတာမဟုတ်ပါဘူး။ဝီရီကပါးစပ်ကမဖြေဘဲနဲ့နှက်ခမ်းကိုတင်းတင်းဆေးပြီးတော့ခေါင်းရမ်းပြလိုက်ပါတယ်။သူကမျက်ခုံးတစ်ချက်ကျုံသွားရင်မှမင်းဒီတစ်ပတ်မန်ဒေးတော့ဇဒူးတစ်ခုပြုတ်ကျပြီးတော့မကြံခဲ့ဘူးလား။အိုး၊ကျွန်မပြုတ်ကျကြံခဲ့ရမှာမဟုတ်ပါဘူး။ရှင်တိုက်တာပါ။မင်းကိုလမ်းခေါ်ပေးရလေ။မင်းကမှမယူဘဲနဲ့။ကျွန်မကဘလို့လို့ယူရမှာလဲ။ lift ကတကားပိတ်သွားပြီလေ။မင်းကဘယ်ရောက်လဲအဲ့ဒါရှင်နဲ့ပါဆိုင်လို့လဲဝီရဲ့အဖြေကိုကြားတဲ့အခါသူကအဲ့ဒီအဖြေမျိုးကိုမျှော်လင့်မထားဟန်နဲ့မျက်ခုံးပင့်သွားပါရီဝီကအဲ့ဒီပုံစံကိုဂရုမစိုက်ဟန်နဲ့ပကုံးတစ်ချက်တွန့်ပြီးတော့ခြေလမ်းတွေကိုတမင်လှပအောင်ရှောက်ပြီးတော့ထွက်လာခဲ့ပါရီကြောက်သားလီကတိတီကိုနင်းဖြတ်ချိန်မှာတော့လဲကြတော့မလို့ဖြစ်ခဲ့တဲ့ကိစ္စကိုတတိယပြီးတော့အထူးစင်ကျင်ရှောက်မိပါရီဝီကဒီလီကတိတီကိုနင်းဖြတ်ရှောက်လေတိုင်းခြေချောင်ကြတော့မဲ့ကိုကိုကိုတစုံတစ်ယောက်ကဖမ်းပေးဘူးတာကိုအမြဲတတိယလေးရှိပါရီဝီရဲ့တောင်ဖနက်တန်တကွက်ကွက်နောက်ကိုခြေတန်တန်ကအပြေးကလာပြီးတော့ဒီမှာမင်းကိုကိုကတသက်လိုက်ကြောင်နေများထင်နေလို့လားအချောင်းရှိလို့မင်းနေရနော်ကျမကတော့အဲ့လိုတကယ်မထင်တာပါပြီးခဲ့တာတွေကပြီးသွားပြီဟုတ်ပြီနော်ပြောပြရနဲ့လက်ထွက်ဖို့ပြင်တဲ့ဝီရဲ့ရှေ့မှာသူကပိတ်ရက်လိုက်ပြီးတော့မျက်မှောင်တစ်ချက်ကျုပ်ပြီးတော့နေပါဦးပြီးခဲ့တာတွေပြီးသွားပြီဆိုရအောင်မင်းနဲ့ကိုကဘာတွေဖြစ်ခဲ့ချာလို့လဲသူရဲ့အဆုံးသက်ထိလိုက်တဲ့ရည်တန်ဟာဟာကတကယ်ရည်တန်မဟုတ်ဘဲနဲ့တမင်လှုပ်ထည့်ထားတဲ့ရည်တောင်တန်ကြီးဖြစ်ပါရီ။ဝီရီကပုံစံကတာနာအစစ်မြင့်ပါလေရဲ့ဂျစ်တိုက်လောင်တယ်လို့ပြောင်းတယ်လို့စကားတွေဆိုနေတဲ့အဲ့ဒီလူကိုအံ့ဩတယ်လို့မျက်နှာပြင်းနဲ့ကြည့်မိပြီးတဲ့နောက်ဘာမှမပြောတော့ဘဲနဲ့ခြာကနေလှည့်ထွက်လာခဲ့ပါရီ။ဝီရီကနောက်လက်မကြည့်စတဲ့ပန်းစိုးရန်လမ်းမကြီးရဲ့ platform အတိုင်းရှောက်လာခဲ့ပါရီ။တူရင်းစာအုပ်ဆိုင်မှာစာအုပ်ဝင်ဝင်မှာမဟုတ် flat phone အတိုင်းပဲအေးအေးဆေးဆေးရှောက်လာခဲ့တဲ့ဝီရီကမြို့ပြရဲ့လူကြောင်စုံတွေကိုငေးပြီးတော့စိတ်ထဲမှာလွတ်လပ်တယ်လို့ခံစားရပါတယ်။ဒါပေမဲ့အဲ့ဒီလွတ်လပ်မှုဟာကြာကြာမခံပါဘူး။တူရီးတဲကစာအုပ်စင်တွေမှာစာအုပ်တွေကိုလိုက်ပတ်ကြည့်ရှုရွေးချယ်နေတဲ့ဝီရီကတောင်ကျိုးတစ်ခုမှာအခုနောက်ကလူကိုဘွားကနေစုံလိုက်ရတဲ့အခါမှာတော့လန့်ပင်လန့်သွားပါတယ်။ဟေးမင်းနောက်ကိုလိုက်လာတဲ့များထင်မနေနဲ့နော်။ဒီဆိုင်ကိုကလာနေကြပဲ။ဒီမှာရှင့်ဘသူကဘာပြောနေလို့စကားတွေလာပြောနေရလဲရှင်ကို့ဘာသာကိုနေရင်ကောင်းလိမ့်မယ်ကို့ဘာသာကိုနေတာပဲလေဒ
ထမင်းမဲ့မင်းစိတ်တရားအတွေ့တွေကိုလမ်းမြင်ရတော့မနေနိုင်လို့ပြောမိတာအဲ့ဒီအချိန်တကယ်ဟုတ်ရင်တော့ကောင်းတာပေါ့လေဝီယီကအဲ့ဒီလူကိုချင်လာတာကြောင့်သူ့အနာကနေမြ мян ခွာပြီးတော့ဝေးဝေးကိုရှောက်လာခဲ့ပါတယ်သူ့ပုံစံအချိုချိတ်ကိုစိတ်တူမိတာကြောင့်စာအုပ်ရွေးဖို့တောင်စိတ်မပါတော့ဘဲနဲ့ရွေးပြီးသားစာအုပ်တအုပ်ကိုပဲယူပြီးတော့ကောင်တာမှာငွေရှင်းလိုက်ပါတယ်ဒါတော့သူကလည်းနောက်မှကပ်ပါလာပြီးတော့မကြတကြလိုက်ပြောပြန်ပါတယ်လူရီကသူများတွေကိုတော်တော်ဂီယူဆိုင်တင်နေတူတယ်။ဒါမှမဟုတ်ဟိုတချင်းတွေကလို့ရှင်ဆိုင်စရာဆွမ်းအားမရှိတော့လို့ပါ။အဲဒီလိုမျိုးဖြစ်နေမလားမသိဘူး။ဝီယီကစိတ်ပြက်လက်ပြက်နဲ့ကောင်တာကကမ်းပြီးတဲ့စာအုပ်ကိုယူပြီးတော့အပြင်ကိုထွက်လာခဲ့ပါရီ။အဲဒီလူကလည်းဝီယီရဲ့နောက်ကပဲပါလာပြန်ပါရီ။ဝီယီကလာနေတဲ့တက္ကစီတစ်စီးကိုလှမ်းထားနေတော့မှပဲသူ့ထံကခေါ်တန်တစ်ခုထွက်ပေါ်လို့လာပါရီ။ဟေးမင်းစတိုးလေးကိုပြန်မလို့ကျွန်တော်ဦးလား။ဝီယီကတက္ကစီသမားပြောတဲ့စကားတွေကိုသဘောတူစွာနဲ့ကောင်းကျိတ်ပြီးတော့သူ့ကိုတစ်ချက်လှမ်းကြည့်လိုက်ပါတယ်။ပြီးတော့ရှင့်မိမအတွက်လက်ဆောင်ပေးတယ်လို့ပဲသဘောထားလိုက်ပါ။ဝီယီရဲ့မထင်မှတ်ထားတဲ့အပြောကြောင့်သူကဘာပြောမှမသိဖြစ်သွားချိန်မှာဝီယီကပြောင်ဆက်ဆက်နဲ့ပကုံးတစ်ချက်တွန့်ပြလိုက်ရတာကိုအရသာတွေ့သွားပါတယ်။ပြီးတော့ကားနောက်ခံတကာကိုဖွင့်ပြီးတော့သူ့ကိုလည်းမကြည့်တော့ပါဘူး။ကားပေါ်ရောက်မှသာဖြစ်ဖြစ်ပြောင်းလဲသွားတဲ့သူ့မျက်နှာကိုစမြုပ်ပြန်တွေ့ရင်းနဲ့ရည်ချင်နေမိပါတယ်။အဆောင်ပြန်ရောက်တဲ့အခါမှာတော့ဝီယီကိုခက်ပြုံးပြုံးစီးချုံနေတာကတော့နင်းစီဖြစ်ပါတယ်။နောက်ကျလာကြည့်လားကွာ။လာကုန်ရင် boss ကဘောနပ်စ်များများရအောင်လုပ်နေတူတယ်။မမျော်လင့်မအောင်နင်းစီကရှင်ညနေစာဘာစားမလဲရင်ဘိုက်စာရီလား။ဝီယီမျိုးတွေကတခခုဝယ်ခဲ့မလို့ပဲစိတ်တူတာနဲ့ဘာမှမဝယ်ပြတော့ပဲနဲ့စာအုပ်ဝယ်ပြီးတော့တန်းပြန်လာတာ။တက္ကစီနဲ့ပြန်လာတာလေ။ဟွန်းဘာရီများစိတ်တူစရာရှိလို့လဲဝီယီရဲ့စိတ်မတူတဲ့ဘက်နဲ့ဘာရီများတူလာတော့ပြောပါအောင်။နင်းစီကကျင်းစတီမှာခြေချိတ်ထိုင်ပြီးတော့လက်သေးကိုတစ်ချက်တိုင်ရင်မှလမ်းပြောပါရီနင်းစီဆိုတဲ့အမေမချောကပျော်ပျော်နေသေးခဲအေးအေးဆေးဆေးပေါ်ဆိုတဲ့စကားကိုလက်သုံးတော်ထားသူဖြစ်ပါရီသူ့ရီစားတွေမှာဘယ်သူဘယ်ဝါဆိုတာဝီသေးချာမသိပါဘူးရီစားနဲ့ပြက်လဲဘယ်နဲ့မှမနေအချစ်တီပေါ်များပြီးတော့အမြဲလမ်းဆန်းနေတဲ့သူ့ကိုဝီရသဘောကျပါရီသူ့ရဲ့လက်သုံးစကားကတော့အသက်ရှည်ဇီးလေးတွေဆိုတာပဲဖြစ်ပါရီမတူကျင်လို့မရဘူးကွာယောက်ျားတွေများတယောက်တစ်မျိုးနဲ့အမြင်ကက်ချင်စရာကောင်းနေတော့ပါပဲအမြင်ကက်ချင်စရာကောင်းတယ်။ Okay အဲ့ဒီမှတ်ချက်ကအသေးကွဲပြီးကစားပူပူနွေ့နွေ့လူတွေရဲ့မှတ်ချက်ပေါ့။ယောက်ျားလေးတွေဆိုရင်မိန်းကလေးတွေကအမြင်ကက်ဖို့ကောင်းတယ်၊မုန်းဖို့ကောင်းတယ်။မိန်းကလေးတွေဆိုရင်လည်းယောက်ျားလေးတွေကတည်ကျင်စရာမကောင်း၊ဒီပုံထဲကဒီပဲတွေပဲစသဖြင့်ပေါ့လေ။ရှင်လည်းတစ်ချိန်လုံးကအဲ့လိုပဲထင်ခဲ့တာမဟုတ်လား။ယောက်ျားတွေအားလုံးကိုမုန်းခဲ့တာပဲမဟုတ်ဘူးလား။ဟုတ်ပါတယ်။မဟုတ်ဘူးလို့လည်းမငြင်းရသေးပါလားနော်။ဒါပေမဲ့အဲ့ဒါအစတော့ကလေမသိနားမလည်သေးတဲ့အချိန်တုန်းကပေါ့။နားလည်သွားတော့လေအသက်ရှည်စည်းလေးတွေပေါ့ဝီရဲ့။ဟွတော်ပါဘာအသက်ရှည်စီလဲအသက်တူစီတွေပါဝိယဖြစ်ရှင်အစာမောလုံးလို့ရှင်အသေးထက်ကွယ်မှာမကြောက်ဘူးလားဝိယရဲ့အမေကိုနှင်းစီကခေါင်းလေးမော့ပြီးတော့တဟားဟားနဲ့អော်យីပါတယ်ပြီးတော့မှဒီမှာဝိယရဲ့မသိမှတ်ထားအသေးဆိုတာပထမဆုံးတစ်ခါ꿰တော့မှာပဲနားတာနောက်ထပ်ထက်ခါ꿰ရင်လည်းအသေးကထုံသွားပြီမနာတော့ဘူးအသေး꿰တာကကြောက်စရာမဟုတ်တော့ဘူးခံစားတတ်ရင်ခံစားလို့တောင်ကောင်းသေးတယ်အီအီစိမ့်ချိန်လေးနဲ့နှလုံးသားကကျင်တင်တယ်လေးနဲ့အသေး꿰နေတယ်လို့ပြောရတာကမိုက်တာနောက်ကျရင်မင်းသိပါပါလိမ့်မယ်ဝီကမျက်လုံးကိုပြူပြီးတော့ရင်ဘက်ကိုဖိပြပြီးတော့အမလီတော်စမ်းမှာဟာအသေး꿰တယ်ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးကြားတောင်မကြားချင်ပါဘူးဆိုမှအဲ့ဒါဆိုမင်းအသေးကနာနေတော့မို့ပဲကဲပါဒါရီထားလိုက်ပါမနေ့ပြန်ရှောက်လိုက်အောင်အစီအစဉ်ကโอเคပါရဲ့နော်โอเคပါရဲ့ဒါနဲ့ဘယ်ရီကိုသွားမှာလဲဒါကတော့မင်းစိတ်ကိုအပြောင်းလဲဖြစ်စီမဲ့နေရာတွေပေါ့ဝီကဘာမှပြန်မပြောပြပဲနဲ့ပကုံးတစ်ချက်ကိုသာအသာတွန့်ပြလိုက်ပါတယ်။ခေါင်းထဲမှာဘာမှတိတ်မတွေးထားကြတော့ပါဘူး။ရင်ထဲကရှုပ်ထွေးတွေကိုတစ်ခုပြီးတစ်ခုရှင်းထုတ်နေခြင်းဖြစ်လျာအဲ့လိုရှင်းပြနိုင်မဲ့ဘသူကိုမဆိုဝီမျောလင်းလျက်ရှိရလဲဖြစ်ပါတယ်။စနေနေ့မှာပဲဝီနဲ့နင်းစီတို့အပြင်ထွက်လာကြပါတယ်။အပြင်ထွက်တယ်ဆိုရမှလည်းနင်းစီခေါ်ဆောင်ရာနေရာတွေကိုဝီကလိုက်သွားရခြင်းဖြစ်ပါတယ်။ပထမဦးစွာနင်းစီကဝီကို beauty salon တနေရာကိုခေါ်ဆောင်သွားပါတယ်။သူသွားနေကြဆိုင်ဖြတ်တဲ့အတွက်ယနေ့နေပုံရပြီးတော့ဝီကို hair stylist လက်ထဲကိုဝါကွက်အပ်ချလိုက်ပါတယ်။အမသူ့ style ကိုလမ်းသွားအောင်လို့လုပ်ပေးလိုက်မယ်။ဟိုဘလို့ပုံစံနဲ့သူလိုက်မလဲ။ဆိုင်ရအမကဝီရဲ့မျက်နှာကိုရှေ့တရတမျိုးဘေးတိုက်တမျိုးတိချကြည့်ပြီးတော့ဝီရဲ့စပင်လေးတွေကိုကင်ကြည့်ပါတယ်။ဝီရဲ့စပင်တွေကပိုးသားတွေလိုနုနုညံ့ညံ့ဖြစ်ပြီးတော့ရှေ့နောက်တညီတညာတဲ့ကြောလေခန်းလောက်အထိရှေ့လျားတဲ့ခက်ရိုးရိုးပုံစံဖြစ်ပါတယ်။စပင်ပုံစံပြောင်းလိုက်ရင်သူ့ပုံကဒီထက်ပိုပြီးတော့ active ဖြစ်ပြီးတော့ attraction ရှိသွားမယ်ပုံပဲပုံလှလှလေးညက်ပြီးတော့အညူရောင်ဆိုးလိုက်လေပြီးတော့ရွှေညူအောင် highlight လေးဆက်ပြီးတော့ခက်စိတ်စီလေးဖောက်လိုက်မယ်ဒါဆိုတော်တော်လေးမိုက်သွားမှာငယ်လဲငယ်သွားမယ်နှုတ်ပြူသွားတာပေါ့ဘယ်လိုလဲဝီ
นี่สิยาวีบกูเลบิโอมีเสบียาวารีวีกะกาวดานี่เปียไลบิโอสะเป็นญัสสัญญะอะมุตะมียาสะเต็นลุชาวารอเรดิโลเนกาวชอสะเป็นญัสสะเป็นซีซูไฮไลท์พอกกาวเปลี่ยนชอสะทะเพียงงายมีละอ๋อฉิงนี่จาเรคามารอตะญูเปียงเลซันติตวาเรกุบงกูแม่นเนมาเปลี่ยนบิโอเมียนลายาวารีจ้อเลคันชีเยซันเวรีกะปะคงตะตาลาวเปชีรอบิโอซันติลาปาเรคะมีสะเป็นปงซันลีอะเพียงเปียงเลตวาวารีตะกาวโลกอฟฟี่ญูยองซูทาบิโอมาชวยญูยองไฮไลท์ดิพอกทาเร สเปนปงสันโกวีเลตลอดเลยตบอด้วยตัววารีแมนเดจีจีเนี่ยจีนั่นนี่เนี่ยวีโกเน้นซีอ่ะละไปไปเปียงจีกาบลูเลวีหลุ่ถ่ําไปบารีไม่เดโตสไตล์อะเทพผิดตัวตะโลเวอุ้ยเยสกาโอเน้นซีอ่ะแฮบะแบ่ยีม้อบารีงวยရှင်ปีเยนอกสั่นเนี่ยนี่ถั่วขวาลาจาได้เฉยมาเน้นซีอ่ะสกาสะตินเปียวบารีเมนตินซามอสู่ท้าเยตะเชนตะบုတ်มะจาปูล่ะ อะเช็ดตัวสุดเลยสกาปาลาโรวิยิกาเน้นสีโอเมียนซองแค่จีบารีซึ่งซาจิโรเลยยังทัศน์สาเลยวิยิเยเย็นเนี่ยมาเนเน่โรปอดตัวเรลุเทมีบารีอะเต้กล้วยเห็นสเปนสไตล์เลยเปียงปีบารีกว่าฮึตะเกล่ะตะเกล่ะสุดโรแจ้งแก่เนี่ยมาโรมาป่าวกว่าแต่ใบแม้อะคุณน่ะเม้นเปียวตะโลกุกุกุอะติเพียงเอาเลยนี่บ่ตะไซเปียงเลยเปียไล่ตาบ่กว่าลูติสิทธิ์ติดะไซน์ตินเนี่ยอะเช็ดติดชาเมย์สุดเลยใส่เนี่ยบ่อะเช็ดตัวสุดเลยสกาปาลาโรวิยิ
စပင်ဒီဇိုင်းအသစ်နဲ့ပိုင်ဆိုင်ထားတဲ့ဝီယီကနင်းစီနဲ့အတူပလာဇာကိုဆက်လက်ခြေတက်လာပြန်ပါတယ်။ပလာဇာကဖုဒ်ကောက်မှာထမင်းပေါင်းဝင်စားကြတော့လေ။နှစ်ယောက်အတူတူစားဖြစ်ပါတယ်။နင်းစီကအေးအေးဆေးဆေးမစားပါဘူး။စားရင်တောင်းရင်ကနေမျက်လုံးတွေကဟိုဒီဝိဝဲပြီးတော့လှပတဲ့အစံလေးတွေတွေ့လို့ရှိရင်ဝီယီကိုလှန့်လန်းတို့ပါတယ်။ဟာဝီမျက်ဆောင်တို့စပွဲကအစံလေးတွေထဲမှာပန်းအောင်ပို့လို့ရှက်တဲ့အစင်ကတော်တော်လေးမိုက်ပါလား။ချောရဲကွာတစ်ချက်လောက်ရှိုးလိုက်စမ်းပါသူပြောတာကိုကြည့်ဖို့အတွက်ဝီယီကခေါင်းကိုနည်းနည်းလေးဆောင်းခဲ့ပြီးတော့ကြည့်ရမှာဖြစ်လျာမကြည့်ရတာကြောင့်မကြည့်ဖြစ်ပါဘူးဟွန်းတော်ပါပြီနှင်းစီကလည်းကောင်းလေးချောချောလေးဆိုအရန်ရှိတ်တက်တာပဲနော်ဟာအဲ့ဒါမျက်စိကြည်လင်စေးလေးကွာကြည့်ပေးရတယ်ဟွန်းအဲ့လိုကြီးပြောရလားနှင်းစီကြီးစားတဝင်မတူဘူးလားဩဝီယီဆိုရဲဖြူးဖြူးစင်စင်ကောင်းမလေးရဲ့ကိုကြီးစားရှိမှတော့အဲ့လိုတွေပြောမလားကွာနှင်းရှိမှမို့ပြောတာပေါ့ကြီးစားရှိမှကြတော့လေသူ့အပြင်ဖွဲနဲ့စကွဲဒီဇိုင်းမျိုးဖန်ထားတာပေါ့ဒီလိုပါပဲအရိပညာတွေကနောက်ကြတော့ဝီယီတက်လာမှာပါနှလုံးသားကိုတိတ်လေတဲ့အရာမျိုးတွေထည့်မထားနဲ့ဝီယီရဲ့ပေါ့ပေါ့ပါပါပဲထားတကယ်တော့အချစ်ဆိုတာလေယာနုံပြည့်ကိုယ့်ကိုစိတ်ချမ်းသာမှုပေးနိုင်တဲ့အရာမျိုးမဟုတ်ဘူးလေအချစ်မှာစိတ်ချမ်းသာရင်ချစ်တတ်ဖို့လိုတယ်အဲ့ဒါအချစ်ရဲ့ main point ပဲနှင်းစီကအချစ်ကြောင့်လေအရန်တည်နေပါလားအဲ့လိုတည်ဖို့အတွက်မင်းလိုပဲနှလုံးသားတစ်ခုလုံးမမွကြေထားခဲ့တဲ့သူလေကိုလိုလူတွေကအချစ်ကိုနှမျိုးနှစားခွဲမြန်သွားတတ်ကြတယ်ကွတချို့ကဂဲမှန်ပူတဲ့စာတငယ်လိုပဲအချစ်ကိုကြောက်သွားတာမထီရဲမတို့ရဲတော့တာနောက်တစ်မျိုးကကြတော့အချစ်ကိုဂလန်ကဆန်လှုပ်ချင်လာတာပေါ့ပေါက်တဲ့နှဖူးမထူတော့ပါဘူးငရေရလာတဲ့သူပြဘူးမကြောက်တော့ဘူးဘာပဲဖြစ်ဖြစ်လာထားဆိုတာမျိုးဖြစ်သွားတာတို့ကနောက်တစ်မျိုးပေါ့ကွာကဲကဲကဲဒီနေ့အချစ်ချောင်းကိုမေ့ထားမယ်ဆိုမှပြောမိပြန်ပြီစားစားစားပြီးရင်ဆက်လိမ့်ကြမယ်စားတော့ပြကြတဲ့အခါဝိညာဉ်နှင်းစီကပလာဇာကြီးတစ်ခုလုံးကိုခြေထိုမတက်တဆိုင်ပြီးတဆိုင်ပတ်ကြပါရယ်ဝယ်ရလဲရှိမဝယ်တာလဲရှိဘာပြောပြောစိတ်ပြေလက်ပြောက်ဖြစ်ပါရယ်အားလုံးပြီးစီးတာကြောင့်ပြန်ကန်လေးမှာတော့နှင်းစီကတစ်စက္ကန့်ထလာပြန်ပါရယ် Digital ဓာတ်ပုံဆိုင်တဆိုင်ရှိရဲ့အဖြစ်မှာတော့ဝိရဲ့လက်ကိုဖြတ်ခနဲလမ်းဆွဲပြီးတော့နေုံဝိဓာတ်ပုံဝင်ရရအောင်မင်းရဲ့ style အစ်တနဲ့ဆိုတော့အလံပဲတခါတည်းဂျုံလုံးရိုက်ထားလိုက်အခုဝယ်လာတဲ့ဝယ်စားအစ်တွေလည်းပါနေရောအတော်ပဲအားလုံးလဲပြီးတော့ရိုက်လိုက်ရအောင်ဝီကလည်းဓာတ်ပုံရိုက်တာဝါသနာပါသူမျိုးနှစ်ခါဆွဲမခေါ်ရပါဘူးနင်းစီနဲ့အတူပျော်ပျော်ကြီးပဲဓာတ်ပုံဆိုင်ထဲကိုဝင်ခဲ့ပါတယ်စိတ်ကလည်းအမျိုးတက်ခံရှိနေတာမျိုးသပင်ပုံစံတက်လက်လာလေးနဲ့ဝတ်စုံနေလဲပြီးတော့ဓာတ်ပုံတွေတပုံပြီးတပုံရိုက်ကြပါတယ်နင်းစီကတိတ်မရိုက်ပါဘူးဝီနဲ့သာအမတ်တရအတွဲရိုက်ထားပါတယ်ဓာတ်ပုံရိုက်ပြီးပြီးစီတော့ပတ်စံရှင်းဖို့ကောင်တာကိုရောက်တဲ့အခါကောင်တာကလူကဝီကိုတချမ်းမော့ကြည့်ပါတယ်ဝီကအဲ့ဒီလူကိုမြင်တဲ့အခါမှာမျက်လုံးဝိုင်းသွားရပါတယ်။အံလဲအံဩသွားရပါတယ်။သူကလည်းအံဩသွားတဲ့ပုံပြီးတော့အပြုံးရိပ်တစ်ချုပ်တွဲခိုလာပြီးတော့ဝမ်းသာသွားတဲ့ပုံစံမျိုးဖြစ်သွားပါတယ်။ဝီကကိုယ့်ကိုပြုံးပြလာတဲ့လူတစ်ယောက်ကိုပြန်ပြုံးပြရမလို့မပြရမလို့ရှိနေတုံးပါပဲ။သူကစကားစတင်ပြောလာပါတယ်။ပြန်တွေးဖြစ်ပြီနော်။ကျွန်တော်စုံဘူးကြရလေ။မှတ်မိလားမသိဘူး။မ
မမမိစရာအကြောင်းမရှိပါဘူး။နင်းစီရဲ့စကားနဲ့ပြောရမယ်ဆိုရင်တော့တော်တော်မိုက်တဲ့အစင်လို့နာမည်တက်ရမယ့်သူဖြစ်တဲ့အဲ့ဒီတယောက်ကဝိယီရုံစားတတ်တဲ့နေ့ကရုံစင်းချိန်အင်အီပြန်မှာခြေလဲတော့မလို့ဖြစ်တဲ့ဝိယီကိုဖမ်းပေးထားခဲ့တဲ့သူဖြစ်ပါတယ်။ချောရီဆိုတာထက်အင်နိုဆန့်ဖြစ်လွန်ပြီးတော့အပြစ်ကင်းလို့နဲ့သူ့မျက်နှာကြောင့်သူကတခါတွေ့ပြီးလင်တော်တော်နဲ့မမိနိုင်စရာလူမျိုးဖြစ်သွားပါတယ်။ဟုတ်ကဲ့မမိပါတယ်။ကျွန်တော်ကပါကျွန်တော်နာမည်နေယီမင်းလို့ခေါ်ပါတယ်ဒါကျွန်တော်ဆိုင်ပါ ဟုတ်ကဲ့ကြီးထက်နေတဲ့ဝိယီကိုနင်းစီကတကြောင်နဲ့မသိမသာအတွက်ပါတယ်သူကထိုင်ကုန်တွေကိုညွှန်ပြရင်းမှခဏထိုင်ကြပါအောင်ကျွန်တော်ပုံတွေခဏကြည့်ကြလို့ပါအခုနောက်ဓာတ်ပုံရိုက်တုံးကကျွန်တော်ကမရှိဘူးဖြစ်နေတော့မသိလိုက်ဘူးအစဉ်ပြေတဲ့ပုံတစ်ပုံလောက်ပုံကြီးကူးပေးကြလို့ပါအချိန်ရတယ်မလားရပါတယ်နေပါစေဟုပြန်ပြောဖို့ရအတွက်ပြင်ဆင်အာယူနေတဲ့ဝိရရဲ့နှက်ခမ်းကမပွင့်မိမှာပဲနှင်းစီရဲ့စကားတွေကအရင်ထွက်သွားပါတယ်။နှင်းစီကတော်တော်လက်လက်ပဲဝင်ပြောပါတယ်။ရပါတယ်ခဏစောင့်ပေးပါမယ်။သူကနူးညံ့စွာတစ်ချက်ပြောရင်းနဲ့ okay လို့တော်တော်လေးရေရွတ်ပြီးတော့ကွန်ပျူတာကိုသွားဖွင့်နေပါတယ်။ဝိရနဲ့နှင်းစီကနှစ်ယောက်တည်းဆိုဖာခုံတွေမှာဝင်ထိုင်ရင်းကဝိရကနှင်းစီကိုခတ်တိုးတိုးဆိုပါတယ်။နှင်းစီကဘာလို့သွားပြောရတာလဲ။နှင်းစီကဝိရကိုမျက်လုံးပြူပြပြီးတော့လေချောင်းထဲကလာတဲ့အတန်မျိုးနဲ့ပြောပါတယ်။မပြောလို့ဖြစ်မလားဟိုတယောက်ရဲ့မျက်လုံးတွေကမင်းကိုအယမ်းကြီးနေတယ်လေပြီးတော့ဒီလောက်မှတဲ့အစင်ကိုမင်းလက်လို့ခံမလို့လားအခုနဖူးကောက်ထဲမှာတို့စားနေတော့ကမင်းကိုကြည့်ခိုင်းတဲ့အစင်ကသူ့ပဲပေါ့တိုက်ဆိုင်လိုက်တာလို့တို့တော်မှအံ့ဩသွားတာဒါပေမဲ့ तू ကတို့အတွက်မဖြစ်နိုင်တော့ပါဘူးစိတ်မကောင်းလိုက်တာကွာနင်းစီကပြောင်းဆက်ဆက်လှုပ်ပြနေတဲ့အခါဝိရသဘောချစွာနဲ့ရီမောမိပါတယ်ရီမောနေရင်မှကွန်ပျူတာကိုကြည့်နေတဲ့အဲ့ဒီတယောက်ရဲ့ကြောပြင်ကိုအကြည့်ရောက်သွားပါတယ်အရင်ပထမတစ်ခါတွေ့ကြတဲ့ကတန်ရုံးစင်မကုံနဲ့သူ့မျက်ဝန်းနေတဲ့အခြေတွေကိုနားလည်ထားတဲ့ဝိရီကအခြေအနေဟာဒီမှာတင်မဲ့ရက်တန့်သွားမှာမဟုတ်ဘူးဆိုတာကိုသိနေပါတယ်တွေ့ရမလားဝိရီ1 go 2 can 3 ready ဆိုတာမင်းယုံမိမလားဝိရီကဘာမှပြန်မပြောဘဲနဲ့ပြုံးယုံသာပြုံးမိနေပါတယ်နင်းစီကရသမျှအချိန်လေးအတွင်းမှာမမောနိုင်မပန်းနိုင်ပဲအရေးပေါ်လက်ချာကိုရိုက်လိုက်သေးပါတယ်။အချစ်ဦးကိုမေးမရသေးဘူးတွေဘာရင်နဲ့ယူချောင်ချောင်တိုင်းတွေကိုနှလုံးသားထဲမှာထားနေနေအောင်တော့ဝီ။ဒါအမှန်ကန်ပဲသိလား။နေပါဦးမင်းတို့ကဘလို့စားတွေ့ကြတာလဲ။ဇလန်းလေးလား။မင်းစတို့ကိုတိုက်ချသွားတယ်ဆိုတာသူလား။အိုးမဟုတ်ပါဘူး။အဲ့ဒီလူအဖြစ်မျက်နှာကြောကိုမတည့်ဘူး။စကားပြောရင်တင်တင်စီစီနဲ့။ဒါကတော့အမှန်ကန်ပဲကွာ။မျက်နှာကအရန်ကိုဆွေးဖြစ်တာပဲ။ငါဒီလိုယောက်ျားမျိုးတွေတောင်မှမတွေ့ဘူး။မင်းကောင်းကောင်းမွန်မွန်ဆက်ဆက်နော်မင်းမလို့ကျင်တော့ငါ့ကိုပေးနှင်းစီရဲ့နှင်းစီရဲ့လုံမနေနဲ့ဒါမင်းအတွက်အသက်ဆက်ဆေးလေးနော်မင်းဒီဇယ်လန်းကိုဆက်ဖို့စဉ်းစားထားနော်ဟုတ်ပြီလားဝိရီကနှင်းစီရဲ့စကားကြောင့်ပါနှဖက်ပင်နှွေးလာပြီးတော့ရှက်တလို့လို့ရှိလာပါတယ်သို့တော့ရင်ထဲမှာရီးစားဟောင်းကိုဖျက်ခနဲတတိယသွားတဲ့အခါအပြူရွယ်မန်ကလေးနဲ့ဟုတ်ခနဲထလာပါတယ်သူ့လိုလူတစ်ယောက်ကသစ္စာဖောက်သွားပြီမဲ့သူ့ထက်သာတဲ့လူတစ်ယောက်ကကိုယ့်ကိုမြင်မြင်ချင်းစိတ်ဝင်စားခြင်းခံရရဲဆိုတဲ့အဖြစ်ပြက်ကဝိရီရဲ့အသေးကွဲတန်ရာကိုနည်းနည်းတော့ပြေရာပြေဆောင်ဖြစ်စေပါတယ်ကိုကပြန်ကြည့်တာမကြည့်တာအပထားကိုကိုကယူဆိုင်တဲ့သူချစ်မြတ်နိုးတဲ့သူတွေအနည်းဆုံးတစ်ယောက်လောက်တော့ရှိနေခြင်းကနှလုံးသားကိုတမျိုးတမျိုးကြည်မွေ့စေပါတယ်အရန်အစဉ်ပြေတဲ့ပုံလေးတစ်ပုံကိုပုံကြီးချက်ထားပေးတယ်အော်ဒါက present မှာနော်လက်ခံပေးပါဒါနဲ့တခုခုတောက်ကြပါလားအပူဖြစ်ဖြစ်အေးအေးဖြစ်ဖြစ်နေပါစေနေပါစေရပါတယ်ဓာတ်ပုံတွေရပြီလားယင်ခဏလေးပဲစောင့်ပါရတော့မှာပါတိတ်မကြပါဘူးဒါကြောင့်တခုခုတောက်ပါလားလို့ပြောတာပါဝိရီကမင်းကလေးတယောက်ရဲ့နှက်ခမ်းထက်တောင်ပန်းနှူရောင်တန်းပြီးတော့နီးရဲဆူဆူနေတဲ့အပြုံလှလှလေးတွေခိုတီရသူ့နှက်ခမ်းကိုငင်းနေမိပါတယ်ဝိရီကဘာမှမပြောတဲ့အခါမှာနှင်းစီရပဲအဖြေပြန်ပေးရပါတယ်ကျေးဇူးတင်ပါတယ်ရှင်မတောက်တော့ပါဘူးရှင်နဲ့ကျမတငယ်ချင်းကအရင်ကတည်းကတည်ထားကြတဲ့သူတွေလားစပြီနှင်းစီတို့ကတော့ဝိရီကိုစပို့ပြီးဆိုတာသိလိုက်ရတော့လေဝိရီကဘာမှပြန်မပြောဘဲနဲ့ငြိမ်သက်စွာနားထောင်နေမိပါတယ်သူဘာပြန်ဖြေမလဲဆိုတာကိုလေဝိရီကစိတ်ဝင်စားပါသေးတယ်။နှင်းစီရဲ့အမေကိုသူကနှစ်လိုပဲကောင်းအောင်ပြုံးပြီးတော့တိရယ်ဆိုတာလည်းမတော်တဆပါ။သူချော်လဲမလို့ဖြစ်လို့လမ်းထိန်ပေးလိုက်ရုံပေါ့။အဲ့ဒီနေ့ကသူ့ခြေထောက်နာသွားရတဲ့တူတယ်။တက်တာရဲ့လား။နှင်းစီကိုပြောရင်မှဝိရီကိုတန်ရုံးစင်မပြတ်တယ်လို့လှည့်မင်းနေပြန်တာကြောင့်ဝိရီကနည်းနည်းတောင်ရှက်ရွေ့လာပါတယ်။ခေါင်းတစ်ချက်ငိမ့်ပြလိုက်တော့မှသူကစကားဆက်ပြောပါတယ်။အဲ့ဒီတာဝါကြီးကရုံတစ်ခုခုမှလောက်တာနဲ့တူတယ်နော်။အော်ဟုတ်ကမ္ဘောဒရာဘန်ရုံးချုပ်မှာပါကျွန်တော်ကအဲ့ဒီတာဝါရဲ့မဂဇင်းတိုက်တစ်ခုကိုလာတာပါအော်ရှင်ကဓာတ်ပုံဆရာလားအဲ့ဒါကတော့နှင်းစီယာဝင်မေးတဲ့မိကုံဖြစ်ပါတယ်သူကနှင်းစီကိုတစ်ချက်မြပြုံးကြည့်ပြီးရဲ့နောက်ဝိဟီဘက်ကိုပဲပြန်လှည့်ပြီးတော့ဓာတ်ပုံတော့ဓာတ်ပုံဆရာပါပဲဒါပေမဲ့လူပုံတွေရိုက်တဲ့ဓာတ်ပုံဆရာတော့မဟုတ်ဘူးဟမ်ဒါလူတွေကိုရိုက်ပေးတာမဟုတ်ဘူးလားဝိဟီရဲ့မျက်လုံးပြူးနဲ့အလန့်တစားအမေကိုသူကဟဟပပတ်ကြည့်ပဲရှီမောပါတယ်သူတင်မကပါနှင်းစီရပါဝိရရလက်ကိုဖက်ခနဲ့တစ်ချက်လာရိုက်ပြီးတော့ဝင်ပြီးတော့ရှိပါတယ်
วิ่งอารมณ์ไม่ยิ้มไม่เบาโกมีอาบ้านยามาตัวบาลีสุดเลยแต่บ่เนี่ยตัวกูดาวเงี้ยจีนไม่มีบาลีตัวอารมณ์วิ่งกูอาณาเห็นเนี่ยยิ่งกูชัดเจนเต็มไปหรอชิลล์ซาเลจันยานาเนี่ยไปเข้าไปดิฉันอารมณ์ลุยอยู่ใหญ่ไปยาวะทำไมแม่จะน้องวิ่งใหญ่จานเนี่ยบาร์เลยยังเอาโชว์นี่มาตากูไปพิจารวะจะน้องผิวเรียลสันอยู่ยังอารมณ์ปูพี่วัฒนาปาลุลีอะไรอยู่ไปใหญ่จ้าอ๋อเฮาล่ะเฮาเก๋บางชามาเนี่ยไม่รู้ยี่ปีอะไ
ပင်သူမျက်နာကတီကြီးလေးနဲ့ပြီးတော့နှုံညံ့လို့နေပါတယ်။ကျမကမြားဝိကြီးပါ။သူကတော့နှင်းစီသူလို့ခေါ်ပါတယ်။သူကနာမည်ကိုတလေးတနက်မှတ်ထားပုံနဲ့ကောင်းတဆက်ဆက်ညိမ့်ပါတယ်။ပြီးတော့ဘောင်ရှော့ဆောက်အုပ်မှာရေးမှတ်ပြီးတော့ဆောက်ရွက်ကိုဖြဲပြီးတော့ဝိကြီးကိုကမ်းပေးပါတယ်။ဝိကြီးကကြားသိငွေကိုစပွဲပေါ်တင်ပေးလိုက်တဲ့အခါမှာတော့ကျေးဇူးတင်ပါတယ်မမြဝိကြီး။မမြဝိကြီးကဓာတ်ပုံရိုက်တာဝါသနာပါလာရင်တကယ်လို့အော်တိုတွေပါတွေထွက်ရိုက်ချင်နေဆိုရင်ကျွန်တော်အကူအညီတောင်းပါကျွန်တော်ကူညီပါမယ်။ဟုတ်ဟုတ်ကဲ့သူအားဝိရဲ့အပြောကိုပြုံးပြီးတော့ကြည့်နေစမှာပဲသူဆိုင်ရာဝန်ထမ်းတယောက်ကဓာတ်ပုံတွေကိုထည့်ထားတဲ့အိတ်ကိုလာပေးပါတယ်ပုံတွေကိုသေးစားပြန်ကြည့်ချင်းကြည့်သွားအောင်နော်မမြဝိကြိုက်တဲ့ပုံရှိရင်လည်းပြောခဲ့လीကျွန်တော်ထပ်ကူပေးထားမယ်ပို့ပေးလိုက်မယ်လीတာဟာလိမ့်စာကိုပါတွေ့ဝိုက်ပြီးမိတဲ့မေကွန်မန်မတိလိုက်ရအောင်နော်ဝိကလည်းမအပါဘူးဝိကဒီတခါတော့အပြုံးလေးတစ်ခုနဲ့ညှင်းဆန်လိုက်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်တစ်ခါသေချာပြင်ဆင်ပြီးတော့လာရတော့မှပဲကူပါမယ်အခုဟာသွားရင်လာရင်နဲ့စိတ်ကူပေါက်လို့ဝင်ရိုက်ကြတာပါအော်စိတ်ကူးပေါက်လို့ဝင်ရိုက်တဲ့ပုံကလည်းလှပါရဲ့ဟုတ်ကျေးဇူးပါပဲဝိရိုခွင့်ပြုပါအောင်နော်ကောင်းပါပြီခင်ဗျာဝိရိုကမတ်တက်ထားရတဲ့အခါမှာသူအပါမတ်တက်လိုက်ရပြီးတော့နှုတ်ဆက်ပါတယ်ဝိနဲ့နင်းစီကသူ့တက်ပုံဆိုင်နဲ့ခက်လန်းလန်းကိုရောက်လေမှတယောက်မျက်နှာတယောက်ကြည့်ပြီးတော့ဟဲပပက်ရှိမိကြပါတယ်ထမင်းစားပေးကလေးကအခြေတူအောင်ဈေးဝယ်ခဲ့တာကြောင့်နင်းစီကအေးတောက်ချင်တယ်လို့ဆိုတာကြောင့်ဖလာဇာရီကပြန်မထွက်ခင်မှာဂျေတိုနဲ့ဆိုင်တဲ့ဝင်စားပြန်ပါတယ်နင်းစီကကော်ဖီအေးကိုအားရပါရမော့ပြီးတော့ဒိုနတ်တစ်ကွင်းကိုကိုက်ဝါပြီးတော့ဒီလူပုံစံကမင်းကိုလုံးဝညှိနေရဲဆိုတာသိတာရယ်နော်ဝီမျက်လုံးတွေကတိတ်ပြီးတော့နှွေးထွေးနေတာတို့တော့ထင်တယ်သူမင်းစီကိုထက်ရောက်လာလိမ့်ဦးမယ်မင်းဘာမှစိတ်ကူးမလွှဲနဲ့နော်ဝီသူရှေ့ဆက်တိုးလာရင်အလိုက်ထိုက်ဆက်ဆံဖို့စဉ်းစားထားအေးစေးတာနေလိုက်အသက်ရှည်စေးလေးတွေပဲဟုတ်တယ်မလားနှင်းစီနော်ဝီကိုဘာတွေလာမြောက်ပေးနေရလဲဟာမြောက်ပေးတာမဟုတ်ပါဘူးနော်မင်းအတွက်ပြည်ရပြည်အကြောင်းပြောပြနေရရေချောင်းဖြစ်တဲ့ရှင်ကိုရေနဲ့ပဲပြန်စေးရတယ်ယောက်ျားလေးကြောင့်ဖြစ်တဲ့စိတ်ဒဏ်ရာကိုယောက်ျားလေးတွေနဲ့ပဲပြန်ကုစားရတယ်ကွာပြီးတော့တစ်ခါအသေးကွဲဘူးတိုင်းနောက်တစ်ခါအသေးကွဲရလိမ့်မယ်လို့မင်းကဘသူကပေးတင်ဟောထားလို့လဲယုံကြည်မနေစမ်းပါနဲ့ဝိရဲ့ဘဝမှာပျော်တယ်လို့လားနေပြက်လိုက်စမ်းပါပျော်ပျော်ပဲနေပေါ့ပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်ပဲနေဘာဖြစ်လဲကွာကလေးကလေးလူတယောက်မှမဟုတ်တာအနည်းဆုံးတော့မင်းအပြင်းပြေးတာပေါ့သူ့နာမည်ကနယီမင်းနဲ့နော်ဟုတ်တယ်သူ့လိုလူတယောက်အကြောင်းစုံစမ်းဖို့ကတိတ်မခက်ပါဘူးဒုတ်ဦးလေးတယောက်ကလည်းအဲ့လိုပဲဖြူးတွေရိုက်တဲ့ဓာတ်ပုံဆရာပဲလीနည်းနည်းလှုပ်ရှားလိုက်ရင်ရပြီကိုကိုကိုယုံကြည်မှုထားစမ်းမဝိသစ္စာမရှိတဲ့ယောက်ျားတယောက်ကိုခောက်ပြလိုက်စမ်းမမင်းကစက်တရေရှိရှိချောတဲ့သူဆိုတော့မင်းကိုတကယ်ချစ်တဲ့သူကျင်နာနိုင်မဲ့သူဆိုတာရှိလာမှာပါဝိကအဲ့ဒီအပြောကြောင့်ဟဟပပတ်ကြီးရီမောပြီးတော့နှင်းစီကိုချစ်စွဲကောင်းအောင်နှာခေါင်းတစ်ချက်ရှုံပြလိုက်ပါသေးတယ်တလင်းနာလေးမှာရုံပြတ်တက်တဲ့အခါဝိရီကစပင်ကီဒီဇိုင်းအသစ်နဲ့လှပလို့နေပါတယ်။တယုံလုံးကဝိရီရဲ့အလှကိုဝိုင်းပြီးတော့ appreciate လုပ်ကြပါတယ်။ဝိရီရဲ့ boss တောင်မှမျက်ခုံးပင့်ပြီးတော့ငဲကြည့်ကဝိရီဒီဒီဇိုင်းပြောင်းလာတာလားလို့မေးတဲ့အခါမှာဝိရီကရှက်စနှုန်းနဲ့ပကုန်းနှစ်ဖက်ကိုကြုံပြီးတော့ "How uncle? ညီတတော်ကြီးငယ်သွားတယ်။ Thank you uncle. အေးဝိရီနေကင်းတနားကြီးကြရင်ဒီရုံမှာ meeting တစ်ခုရှိရဲ့တိလား။ဆက်နှစ်ထက်ကိုသွားအောင်မှာ။ဟုတ်ဘာရီပြင်ထားမလဲ uncle?"ထရီထရူတော့မရှိပါဘူးဒီတဝါကြီးရဲ့ပိုင်ရှင်နဲ့တွေ့မဲ့သဘောလောက်ပါပဲဝီနိုဗုတ်တွေတအုပ်လောက်ပိုင်ရင်တော့ရပါပြီညို့လည်းမိတ်ဆက်ပေးပြီးသားရအောင်လို့ခေါ်လာတာလေဒီမီတင်ကတစ်လတစ်ခါလုပ်တယ်အရေးကြီးမှသာအန်ကယ်တက်တာညသောအဖြစ်တော့မန်နေဂျာကသွားတက်တာနောက်ဆိုဝီလည်းတက်ရလိမ့်မယ်ဟုတ်ဟုတ်ကဲ့အန်ကယ်ဝီကအန်ကယ်ကိုကောင်းချီးပြလိုက်ပြီးတဲ့နောက်လှုပ်ရှားရှိတဲ့အလုပ်တွေကိုဟာကွက်မရှိအောင်အားကျိုးမှန်တဲ့ဆောင်ရွက်ပါတယ်ဒီရုံကိုနောက်ဆုံးမှရာထူးကောင်းကောင်းနဲ့ဝင်ရောက်လာခဲ့ပြီမယ်လေမှန်မာနမရှိဘဲနဲ့အလုပ်ကိုစူးစမ်းပြီးတော့မတိသေးတာမတက်သေးတာကိုဘသူစီရမစိုးတင်ယူဖို့ဝင်မလေးတာကြောင့်အားလုံးကဝိရီကိုခင်မင်ကြပါတယ်တောင်ပေါ်သူတယောက်ဖြစ်တဲ့အတွက်စကားကိုပွန့်ပွန့်လင်းလင်းပြောတတ်ခြင်းနဲ့ဖော်ရွေခင်မင်တတ်ခြင်းကဝိရီကိုလူချစ်လူခင်များစေတဲ့အချက်တစ်ချက်ပဲဖြစ်ပါတယ်ဝဲတဲ့စကားသံချို့ချို့နဲ့တခုခုကိုသဘောတကျပြောလိုက်တယ်ဆိုရင်တော့ဟဲဟဲပပက်ရီမောတက်တဲ့ဝိရီကအားလုံးကိုမေးဖြောက်ထားပြီးတော့အလုပ်ထဲမှာပဲအောင်မြင်အောင်စူးစမ်းဖို့ဆုံးဖြတ်ထားရလဲဖြစ်ပါတယ်အလုပ်ထဲမှာစိတ်ပါဝင်စားနေတဲ့ဝိရီကနေ့လယ်စာစားဖို့တောင်တတိမရပါဘူးအန်ကယ်ကတတိပေးတော့မှာပဲထမင်းစားဖို့တတိရပါတယ်အန်ကက်တဲ့အရင်ပြီးအောင်ထမင်းစားပြီးတာနဲ့မီတင်ဝင်ဖို့အတွက်ပြင်ဆင်ရပါတယ်
Alo tim pete kamaro, koko go pianbio, check low pole mami wow. We ga go to a titan beta dancing gane a man shima yabio, koko go to tea library. Many up young sasap young piani at Gamalia, imten santa la paris of pimples and eh. We you sightini bari. Tine we you with sanagiraga, and a yama, a few on spoil only bari. Papa la la cup of wak, kashi blush leaf yabio, kama. A few young cupet the little kugo, kayo beta bari. Alga skagaro, titalon a deep yabio, a few on skep. We got cola go yonzis on it, a belly, tippy and amaro, and get you yaw dobby or. Anger, we ready pibabi, bamyalo omlay. E bamamaluro, defound that you get. How get? We ne angale, meet in pillow met Senator go, live net a laggets awari, meet in pillow ya a cante de cushio yaw de camaro, about wama, jenny lunyaga, ladamia ederigo, key uto pubio no sabari, we ga anga yet now pet metadazamani ya juinga, a pionto cool send it pandi tali bari. Ho anga, toba come ya toba. Oh, mangyawa, mentadio nigan doavila qua, blule, angale lame lame negua, put an yale brush on in it any on a malala yaw. How yamar anke, Tadia ni gang to wabi. Api on, nene nani at the boba. Ayani be your manish lonely ware. Ayani aloni at the boboli. Oh, a lulem alone liwa. And now you might be people what now you bo. To happy and down, phones up your mama. Baby, your Jamwa shio, Dororo, Aku yama bo. We ga, anke no sunny to go, Nana ajemitimi bao. Luzi is a gabioni, Nella tatare tones and die, Nella tatabari, Nella tatayagani, by him hot team. Nello at Tatayagani, Payamaho Timitiane, Canago Albango in Satimi Yapiabari. Nayan Bami Shiha, Stivanilu, Pohaha Mahopene, Assembiswa Tatayene, Korea Menari Willy Shi, Skinny Bami Musera, Duyawari, Ariani Atagun in a Dirty Lady Camaro, Tambo Timan Titasi at Quebec, a few Gamboma, and Nayan Coyos and Lady Bawanet Shangi, Sadapi, at the Natan Tiane, at that thing material Ludiasura, the review may be all we got, Goaba no Sapion Biavo, Gamo Tilai Bari. Balo Ayonte and Tisa Tadley Ramatibao, Aridia Gale, we go bang Yeti Laran. Only we yaw to yaw yam yalonima, so madakuma did it bounce on doawari. We are a radiago meaning Besaka at them a trappy mate, Shinemaro, Hingane, me doawari, and all doarago beluma, pomatala nana, tizawari. Till away a radiago gale, we go meaneka and all doabon bobari. Dodo tateme, tubonsanga, matiti, pionbiro, we go catiti zilawari. We got two go, tubons and dine catiti, pianzitan dolly. Tuha and gay and may sweet, a jibari ludiansura, jimini at drap. ตะตะเนี่ยบ่มันไม่สวนตาတော့ပါဘူးဘသူ့ကိုမဆိုးဖော်ရေးစွာပြုံးပြတတ်တဲ့ဝီရဲ့နှက်ခဲမှာအပြုံးတစ်ခုကတော်တော်နဲ့ဖန်တီးမရပဲနဲ့ပြဿနာတက်လျက်ရှိပါတယ်အရင်ချိန်မှာပဲအန်ကေကသူနဲ့ဝီရီကိုမိတ်ဆက်ပေးပါတယ်ဝီရီတာလင်းကွန်စထရက်ရှင်ကဦးနေလင်းရဲ့သားပေါ့လင်းမြတ်ရောင်ဝါလို့ခေါ်တယ်ဟုတ်ဟုတ်ကဲ့ပါသူရတာဝန်တာပါတယ်ကိုလင်းမြတ်ရောင်ဝါကျမကအမ်ရယ်ဝီရီပ
mian ni lo le. Wei yi ga mian na ga da ma pyeong chin pyeong chin pyeong tha ya bi me le. Sai che ga ro pe pe ne ne kae ye le shi ba de. Tu a le ma khe ba u. Na khan pya ma ma thi ti yi a pyeong myo ko phan sin tha pi yo. Tu ne wei yi da ti de. Emre wei yi ho la. Be position ga le so ra pyo pyo ang le.ဝီရဲ့စိတ်ထဲမှာစိတ်ခနေဖြစ်သွားပြီးတော့သူ့ကိုစူးကနေကြည့်မိပါတယ်။သူကအန်ကဲရဲ့ secretary လေးရောင်ဝါရဲ့အလုံးဝင်လာတာတလားတောင်မပြည့်သေးဘူး။ခဲခဲအန်ကဲတို့ဝင်လိုက်တော့မယ်နော်စတော့မှာမဟုတ်လား။ဝီကအန်ကဲကိုစိတ်ထဲကနေကြိတ်ပြီးတော့ bravo ပေးလိုက်မိပါတယ်။အန်ကဲရဲ့နောက်ကနေခရယိုယိုလိုက်ပါမသွားဘဲနဲ့မျက်နှာကိုမော်ပြီးတော့မိကျောကိုထောင်နေအောင်တင်းပြီးတော့လိုက်ပါသွားလိုက်တာကိုသူကလည်းမျက်ဝန်းတွေကိုတမင်မေးစင်းပြီးတော့လိုက်ကြည့်ပါတယ်။ဝီကတော့သူ့ဟာသူ MD မကလို့ဘာပဲဖြစ်ဖြစ်ဂီယူမဆိုင်ပါဘူး။ဝီကိုပရုတ်လောက်ထားတဲ့သူကိုပရုတ်လိုပဲဆက်ဆံရမှာဖြစ်ပါတယ်။မီတင်ရုံးထဲမှာလူဆုံသွားတဲ့အခါမှာတော့အစည်းအဝေးကိုစတင်ပါတယ်။အစည်းအဝေးကိုနားထောင်ကြည့်တော့မှပဲဒီထဝါကြီးတစ်ခုလုံးကိုကုမ္ပဏီအသီးသီးကိုအလွှာလိုက်ငားရမ်းထားတာသူတို့ရဲ့လုပ်ငန်းအဝအဝအကြောင်းကိုနားလည်ပါတော့တယ်။သူကလိုအပ်တာမှန်တယ်ကိုရှင်းလင်းတင်ပြပြီးရဲ့နောက်တခြားလုပ်ငန်းရှင်တွေနဲ့စကားပြောဆိုဆွေးနွေးကြပါတယ်။ဝီရီကသူပြောသမျှတချို့အချက်တွေကိုမှတ်တင်တာမှန်ရင်မှသူ့ကိုမကြည့်ကြလဲချိနေရပါတယ်။သူ့ပုံစံကတော့နာမည်နဲ့လိုက်ဖက်စွာပဲခက်မြင့်မြင့်စတိုင်နဲ့ရဖြစ်ပါတယ်။ဒါကြောင့်မို့ဝီရီကသူ့ကိုတွေးစကြတဲ့ကမဟုတ်တရုတ်ထဲကတော့မဖြစ်နိုင်ဘူးလို့သတ်မှတ်ခဲ့တာဖြစ်ပါတယ်။
ဝီကကိုနဲ့တိုက်တိုက်ဆိုင်ဆိုင်ဆောင်စီရတဲ့စန့်ကျင်ဘက်လူနှစ်ယောက်ကိုနိုင်ရှင်ကြည့်နေမိတာဖြစ်ပါတယ်။တယောက်ကမြင်လိုက်တာနဲ့ခင်မင်ပွဲကောင်းတဲ့ညဉ့်ညံ့ချိုတာနဲ့မျက်ဝန်းနေနဲ့အပြုံးလေးကိုပိုင်ဆိုင်ထားသူဖြစ်ပြီးတော့ဒီဘက်တယောက်ကတော့အလကားနေရင်နဲ့အချောက်တိုက်ပဝင်မြင့်နေတဲ့ပုံတော့မဟုတ်ပေမဲ့သူ့ကိုယ်သူအင်မတန်ယုံကြည်မှုရှိတဲ့ဒီဇိုင်းကြ
Say Magama Ocean, Tama, the machine of Penilo, not to call out Jesu people, Pian Mibi Wala. Bigger at Taulaza, seeing Togo, Pian Titan, Shamalalo Mania, Biro and Gaya, two Donso Denali, she did it, Arao, Do Emera, we plan Tatari, Shila. How get Shibare? Gami, meet and be the way, Arao, Geno Titan. How get Shabare? Do I be also read the bone, Bama Samapuro Wau, the Tatang Yari Guda, Swinu Nibaro, eh? We got Dikaro, Beoma, Ioma Pianero Wau, Akuna Ronga, Dilu, we go Lanzi Pio, the Kuku Twinidin Surago, Shemi Dane, Siaga, Tangao, and High Camp Pio, Salami the Lumi Jempiabari, Elo, we Tenagale, Mama Wau, Meeting Zitakulon Pison Dabio, Meeting Ronema, Tune, we Dana Yote Tangeli, a Tango, Diavaro, and Gayaro, Bima, we easy like a guest of Pio, we go Dilu Lateo, Tito Quizas at Happy Carry Piabari, we got Nakao Catin Sapio. Taulaza seen to go to go Piabo Pien Semari, Eritimabe, Tutanga, Sagadan de Kua, Satin Topo Lavari. Mia, Secretary Gaunt, Yau Piabo, the Tolio, Josiah, Menaturino, Emra Wee. We second Epiatole, Diluian Sani, Sura Diaza, Bama Piamapio Mibau, Go seeing Goda, Ion Saitavari. The Pata is a gao, don't be a mumma be a shine at Pumu to Kusuraro, Menti Vino. Didikaro, we Menita Robau, Sao Gamianau, Quabio, do the Tet Motilai Bari. Tama, Shio, Badom Yamu Binia Omale, Shintena, we ran Yaki Sama, Tama Dread, two Tarakans are Mumio Machine, Aradama. Mea Dodoro, the Digamo Yano, Bio Menta, Natayara, Shangoam Ho Puneture, Nayala, Bemuale. Ara Loki Sane Betanirula. Dima Taulaza, Sien Yabavi, Da and Ger Nijene et Tediba, Sama Tagi Bame, Say Danta Diba, Song Pieta Guru, Lem me be Bame, Sama Quimbuwa. Nebao, Mayo Badua Dwaka and Dilule, Pio DCNO, Mayo or Goa, Downy Lula, Menta Yaruji Ludiago, Diloponzamu, Mensa Sayadala. We tongue ned all that Tadora out, cutting the map yamu tata like Pio, Nakao didn't say in it. Tama Susan is a garima, Shio Yampia Sogar is a gamu to come on Badibao, Ulimia Yama, Tama Loki San a better Dari with Johnny Yaba. Mane, Yan is a garima bow, Dabi me, Mayo go Susan Eponzama, respect machine. อ่าอ๋อจมารัวซ่าตรึกเลยอ่ะอึมไม่ปี้จ้าลูกဖြစ်ပါလိမ့်မယ်โอเคแดทเมบี้ဒါပေမဲ့မင်းอ่ะสู้ท่าตุ๊บတ်จ้าလို့မင်းကလေးမျိုးလားအမရဝီဟွန်းဘာဆိုင်လို့တော့อ๋อမင်းရဲ့စတိုးလေးอ่ะကိုကြောင့်ဆုံးရှုံးသွားရမှာလားအဲ့ဒါကိုပဲစိတ်နာနေတော့မို့ကို့ကိုမကြည့်လင်နိုင်တာလားလို့ပါဘာမှမဆိုင်တာတွေလားပြောမနေနဲ့จมาตွားတော့မယ်ခဏနေအောင်အမရဝီမင်းနဲ့ကိုမိတ်ဆွေဖြစ်ချင်တယ်အဲ့
မှမတုံ့ပြန်တော့ဘဲနဲ့အသာလဲထွက်လာခဲ့ပါတယ်။စိတ်ထဲမှာတော့ဒီလူဘလို့များဖြစ်ပါလေလို့တွေးနေမိပါတယ်။ကိုယ်ရုံငန်းထဲကိုပြန်ရောက်တဲ့အခါမှာတော့စည်ရင်းလာတင်ထားတဲ့စည်ရင်းစစ်ကဝီကိုဆောင်းဆိုင်နေပါတယ်။ဝီနဲ့တော့ Prince နဲ့တော့တွေ့နေပြီတူတယ်။ဟင်းဘယ်ဟာ Prince လဲ။ Lane Construction က Prince လေ။လင်းမြတ်ရောင်ဝါကိုပြောတာ။ "तू आ Prince တယ်လား။ကင်းမဟုတ်တာတော်သေးရပါတော့"စီဝိုင်းလောကမှာတော့ကင်းအစင်မရောက်သေးလို့ပေါ့ကွာဒါပေမဲ့ဒီအသက်အရွယ်နဲ့ Prince ဖြစ်နေတော့လဲတော်လို့ပေါ့ဒါကြောင့်လင်းမြတ်ရောင်ဝါဆိုရင်မိန်းကလေးတွေကတသိလို့ကိုဖြစ်နေကြတာဟွန်းဒီဖနောက်တန်ဆူဒီဇိုင်းအောင်များဘာရဲ့ဝီဖနောက်တန်ဆူဒီဇိုင်းဟုတ်လားအဲ့ဒါဘာပြောရလဲဒီတောင်သီးသူမကတော့လေစကားပြောရင်အသက်တွေသိပ်ပြောတာပဲနားအောင်မလဲဘူးဩမတ်ခံရလဲဖနောက်တန်ဆူတော့လူကဟိုကြွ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 နဲ့ညီကြီးနဲ့ထိပြီးရှောက်လို့မရဘူးလေခြေပြားထောက်ပြီးတော့မြောက်ကြွမြောက်ကြွဖြစ်နေရအောင်ပြောတာလင်းမြတ်ရောင်ဝါဆိုတဲ့လူကလည်းအဲ့လိုပဲမြောက်ကြွမြောက်ကြွဖြစ်နေလို့ပြောရလीသူ့ကိုကြည့်ရတာတိတ်ပြီးတော့ကြီးကျယ်မဲ့ပုံပဲဝီနဲ့တော့တိတ်အဆင်မပြေဘူးဟဲ့ရှင်ကသူနဲ့အဆင်မပြေဘူးအမလီတောင်ကြီးသူမရဲ့သူနဲ့ဆိုစကားပြောကြင်ကြလုံးလို့မိန်းကလေးတွေကတဲတဲလုံနေကြတာရှင်သူနဲ့စကားပြောအဆင်မပြေဘူးဆိုတာဘယ်လိုလုပ်ကြမလဲသူ့စတိုင်ကအဲ့လိုမျိုးပဲတဲ့ဟွန်းကြိုက်တဲ့ပေါ့ဝီရဲ့ပြန်ချော်ချော်ကယူမဆိုင်တဲ့ပုံစံကိုမခံရပြုံးကြည့်ပြီးတော့သူကတော့ဝီကိုကြိုက်ချင်ကြိုက်နေလောက်ပြီအမေဘာဆိုင်လို့လဲမခိုင်းနော်
How do you? We are an expression she a how. Eljalima Pione, mainly Zena, we you, Niniara. We the Bozalo Gilan, Bamuli Napagamia Dabio, Yansibu Gandora. Biro, we bones and Benyana Loma Machu. The Bawa Tango, Goni Dadalo, Pumuliniya, what? Stand a new Pibio, same with Abu Gania. We are Macayazago, Tahahane or Yimibari. Elo mainly Diago Bo, Tutu Yiza, yes, I said this up, how do I get? We are she in a Macau, Pippi Yanni Mibari. Mengli dia ye, muiya ba bisa sesuan aya. Wee go, lemya yawa sore dia go. Nei men sore dia ba, sewen zani jare sura. Wee tibi pipari. Bio me sueno, eri niya saloha. Joey apio, tini apio. Wee zata apiata tadri pipari. Bama hote kuye nye izaga, go tesa potima. Bawinsing up mentari ye samu kayare wee ga. Go pigo tend on it, dia zani yawari. Logama, dilo kisa murio, she diala.แม่เชื่อมาอุ้มแม่ขายเองวิ่งยิ่งจะวิ่งอยู่เพียบๆแต่ช้ากว่ามาลีเดียวยันน่ากูก็เข้าบ้านเลยตัวน้องโอ้จ้ารอไอ้ลูกยังสิเดินเนี่ยจะเป็นบ่วิ่งเองแต่บุตรท่าจะมัวเลยมาดูลีอยากจะไรน้อไปดูบ้านเลยปรินส์ก็รอทุกตอนที่ตัวมาเอาช้างปูโรเมเนจูเร่อัลลาฉันคงได้อยู่ยิ่งจะเจ้าไปน้องอเมย์ฉันคงได้อยากเจ้าเสียมชีบ้าน้องแต่แกจะได้ยังคงได้มาอันยังไงไปไอ้ปรินส์ก็ตาเล็กกันลูกว่ารอยังบ่เสียมกูเนี่ยวิ่งเองเขาเด็กตัวโตพอสการ์ดมาเย็นตาพอจานี่ยังเจ้าตัวเรื่อยๆเต็กก็ชอบเชิดลูกพี่เลยชอบการเล่นด้วยมาละเพราะเป็นดีไซน์เนี่ยเล่นชนิดยาวไปพี่ว่าอะไรเสียวเนาะฮึเสียวเนี่ยเสียวเนี่ยสุราอ๋อเอ็มบีบีเอสเพื่อยาทาราพี่ว่าทาวิเมสเสียวเนี่ยมาลูกบุซิงเกิลบัวเอ็มบีเอเพื่อยาทาร์เอไปไปกันมาพี่เสียวมาลูกเรื่อยลูกสุราพี่ว่าให้ใจเด่นนิสัยกันบอกว่าวิ่งพี่ว่าตัวเราพนักงานสุดจริงเลยสุดจริงยาวไปบ่ฮึเจ้าบ้าตัวดูบ
ပါတယ်။ဝီကတော့ကိုလှုပ်ရှားရှိတဲ့အလုပ်ကိုပျော့ပျော့ပဲလုပ်ရင်းနဲ့ကြံခဲ့ပါတယ်။အခုခေတ်ကြီးထဲမှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးတွေပဲဖြစ်ဖြစ်နောက်ခံ background ကိုကြည့်ပြီးတော့ရွေးချယ်တတ်ကြတာဒိုးပြားတွေကိုမမောတတ်ကြတာတွေရှိပေမဲ့ဝီတို့ကတော့အဲ့ဒီလမ်းထဲမှာမပါဝင်သူဖြစ်ပါတယ်။ဝီကရင်ထဲမှာရှိတဲ့ကျန်တဲ့ချက်ချင်းတွေကိုပဲမမောသူဖြစ်ပါတယ်။အချက်အတွက်နောက်တစ်ခါအသေးထက်ကွဲကျင်လဲကွဲပါစီ။အချက်ကိုခံစားရရင်ပဲခြေနဲ့ပြီးလို့စိတ်လျှော့ထားလိုက်ပြီးဖြစ်တဲ့အချက်သမားတသက်သာဖြစ်ပါတော့တယ်။ဒီတစ်ခါသူနဲ့ထက်ဆုံတာလဲတိုက်တိုက်ဆိုင်ဆိုင်ဆုံတယ်လို့ပြောရမှာဖြစ်ပါတယ်။ဝီတို့ယုံကနေကင်း2နာရီခွဲရနေညနေ3နာရီအထိတီးတိုင်းအဖြစ်ကော်ဖီလက်ဖက်ရည်နဲ့မုံတမျိုးမျိုးအမြဲကြွေးသည့်ဖြစ်လျောင်းအဲ့ဒီအချိန်မှာကော်ဖီတောင်းရင်ခိတ္တခဏနားခွင့်ရှိပါတယ်။ဒီနေ့မှာတော့ဝီကထူးထူးခြားခြားဘာကြောင့်မှမသိမောက်အုပ်ကလေးလို့ခေါ်တဲ့မောက်လင်မယားကိုအရင်ပဲစားကြနေပါဗျ။အဲ့ဒါနဲ့ကော်ဖီနဲ့တွေးစားရရင်တော်တော်အရသာရှိမှာပဲလို့တွေးမိပြီးတော့အပေါ်မှာမောက်မစားဘဲနဲ့အောက်ကို lift နဲ့ဆင်းလာခဲ့တာဖြစ်ပါတယ်။ဓလီကအောက်ဆုံးထက်ကိုရောက်သွားတာနဲ့ပွင့်သွားတဲ့အခါမှာအထဲဝင်ဖို့စောင့်နေတဲ့လူတစ်ယောက်ကိုအံ့ဩစွာမြင်တွေ့လိုက်ရပါတယ်။သူကလည်းဝီကိုမြင်တဲ့အခါမှာအံ့ဩသွားတဲ့ပုံမှာပဲအပြာရောင်လွန်းလွန်း fitting t-shirt ကိုအနက်မိုတက်ခြင်းတစ်ထည့်နဲ့ style ကျစွာဝတ်ဆင်ပြီးတော့ချုံမြသောအပြုံးပိုင်ရှင်က photographer လေးနှင်ရင်မဲမဲဖြစ်ပါတယ်။မမြဝီဘယ်သွားမလို့လဲရုံးစင်းလာလား။အော်ရုံးစင်းတာမဟုတ်ပါဘူး။ဟိုဒီနားမှာမုတ်သွားဝဲမလို့လေ။ဟုတ်လား။တဆိုတွေ့တုံးဆုံးခိုက်ကျွန်တော်မမြဝီကိုမုံကျွေးချင်ပါတယ်ခွင့်ပြုပါနော်။သူ့အမူအရာနဲ့သူ့လေတံကခွင့်ပြုခြင်းစရာကောင်းလွန်အောင်ကိုနှုတ်ညံ့ညွန့်ချနေပါဗျ။ဝီကပထမတော့ငင်းမလို့ကြံစီပြီးတော့မှဓာတ်ရိုက်အငင်းစကားမကြတဲ့စကားတော့ကိုဖွင့်ဟလိုက်ပါဗျ။ဟိုဝီကလေဒီထိန်းကမဟုတ်ကလေးသွားဝယ်စားမလို့ပါ။အဲ့ဒါအရန်စားခြင်းနေလို့ဒီတီးတိုင်းအချိန်မှာဆင်းဝယ်တာပါ။ဝီရဲ့စကားကိုကြားတဲ့အခါမှာတော့သူကထင်မှားဟန်နဲ့မျက်ခုံးပင့်သွားပါဗျ။မဟုတ်ကလေးဟုတ်လား။အဲ့ဒါသွားဝယ်မလို့လား။ကျွန်တော်လည်းစားခြင်းနဲ့လိုက်ခက်လို့ရမလားယင်။ဝီကနှစ်လိုပဲအပြုံတစ်ခုနဲ့သူ့ကိုခေါင်းငိမ့်ပြလိုက်ပါတယ်။ဒီလိုနဲ့ထင်မှတ်မထားပါဘဲနဲ့သူဟာဝီရဲ့ဘေးမှာပါလာပါတယ်။ဝီတို့နှစ်ယောက်ကလူစီကားတဲ့ platform ပေါ်မှာအေးအေးလူလူရှောက်လာကြပါတယ်။သူဟာကိုယ့်နှစ်ဘေးမှာပါလာတဲ့အခါနူးညံ့တဲ့ခံစားချက်တစ်မျိုးကိုဖေးစွမ်းပါတယ်။ဘယ်လိုလာတာလဲယင်။အခုမှဝီကသူ့ကိုငဲ့ပြီးတော့မေးမိပါတယ်။သူကပြုံးပြရင်ရနေပြီးတော့သူပြုံးပြတဲ့အပြုံးကအစိတ်တော့ကင်းမဲ့တာတော့ဟုတ်ပါရဲ့ဒါပေမဲ့ဆွဲလန်းဖို့တော့ကောင်းလွန်ပါတယ်ခက်တော့မှာပဲဒီအတွေးကိုတော့စိတ်ထဲမှာတွေးမိသွားတာဖြစ်ပါတယ်ကျွန်တော်မဂ္ဂဇင်းတိုက်ကိုလာတာအဲ့ဒီဟာအက်ဒီတာနဲ့ကအရန်ခင်တယ်လीအဲ့ဒီကိုကျွန်တော်ကခဏခဏလာပြစ်ပါတယ်မဂ္ဂဇင်းတိုက်ကကိုးလွားမှရှိတာပါအော်ပြီးတော့ဟိုတခါဆုံတော့ဝီရဲ့တငယ်ချင်းရောတယုံနေပဲလားဟွန်းမဟုတ်ဘူး तू ကတခြားယုံတစ်ခုอ่ะလीအော်ကျွန်တော်ကတယုံနေထင်နေတာမမြဝိရဲ့တငယ်ချင်းကလည်းခင်ဖို့ကောင်းတယ်နော်
မမြဝိလေပွင့်လင်းလာပါပဲခင်စရာကောင်းပါတယ်ဟုတ်လို့လားဝိကတဘောကြတယ်လို့ငင်းငင်းတွေ့တွေ့လေးရည်လိုက်တဲ့အခါမှာတော့သူကအတာပြုံးပြီးတော့ငဲကြည့်လာပါတယ်သူကြည့်တဲ့အကြည့်တွေကနက်ရှိုင်းတွေတွေ့ပြီးတော့အချိန်တိုလေးအတွင်းမှာနှလုံးသားရဲ့ကိုဖောက်ဝင်သွားမယ်အကြည့်မျိုးဖြစ်ပါတယ်နှလဲမှာတောင်အမြင်စီထားတဲ့ဝိရဲ့အရက်ထန်နည်းနည်းပုံမြင်တဲ့သူကဘေးကနေခောက်ခောက်ကွာရှောက်ပေးမယ်လေမြ
ကောင်းတဲ့ညင်းညင်းနဲ့ပြုံးနေတဲ့သူ့ပုံစံကိုလည်းဝီကခိုးကြည့်ရင်းနဲ့ငေးမဝဖြစ်နေပါတယ်သူ့တားရီကတောင်ကြီးသူဝီရဲ့နေပါလာကိုဖြူပြီးတော့ကြည်လင်လက်ဆက်နေပါတယ်ချောလာတော့တော်တော်ချောရတဲ့ရောက်ဖြစ်ပါတယ်ဒါပေမဲ့သူချောပုံကစိတ်ချထားနိုင်တဲ့ချောပုံမျိုးဖြစ်ပါတယ်ဥပမာဥရောပယုရှင်မင်းသားလီရိုနာရိုချောပုံမျိုးကစိတ်ချခြင်းစရာချောပုံမျိုးမဟုတ်ပါဘူးသူကတော့ချောပင်ချောတော့ညာ
ူတာမမေးရင်တော့တကယ်ကြော်တော့မှာဖြစ်ပါတယ်။ပရိသတ်ယူပါမှာညောသွားတဲ့သဘောပေါ့။နင်းစီတာတိလင်တော့အော်ကြီးအောင်မယ်လို့ထင်ပါတယ်။ဝိယီဝယ်စားနေကြမောင်းကလေးတွေကဝိယီကိုမေးဆက်ပြီးတော့လမ်းနှုတ်ဆက်ပါတယ်။ပြီးတော့တလက်စာတွေမှာသူ့ကိုပါလမ်းအကဲခန့်နေပါတယ်။အကဲခန့်နေတဲ့မျက်လုံးတွေမှာတော်တော်နဲ့ပြန်၍မလာပါဘူး။ဝိယီကမောင်းတဲ့အမျိုးသမီးကိုရည်ကျင်းတဲ့စိတ်နဲ့အမမောင်းပါစေနဲ့ရဖို့နော်။အော်အင်းအင်းငေါဥနဲ့လား။သွားပြီမင်းသားကိုမြင်တာနဲ့အယောင်ယောင်အမမတွေဖြစ်ကုန်ပြီဝီကရိုးရိုးပဲစားတတ်တာပါဘယ်တော့မှငုံဥတွေပါနဲ့မစားခဲ့ပါဘူးရှိစီတော့ဝီရမဖြေခင်ပါပဲသူကဝင်ပြီးတော့ဖြတ်ပြောပါတယ်ကျွန်တော်အထွက်ပါဝယ်ပေးပါလားယင်ဘလို့ရောင်းတာလဲငုံဥနဲ့ကပို့ပြီးတော့ကောင်းတာလားဝီကမဖြေခင်ပါပဲမုံတဲ့ကအားတက်တရောဝင်ဖြေပြန်ပါတယ်ဩတို့အကူကလည်းငုံဥနဲ့ကရှယ်ပေါ့ပို့ကောင်းတာပေါ့မုံတစ်ခုကိုငုံဥတစ်လုံးလေတို့ကွာကျမမကိုမစားဘူးသေးဘူးနဲ့တူတယ်စားဘူးရင်တော့စွဲတော့မှာတရားအမတောင်မှာစွဲနေတာဟမ်ပြောလဲမပြောဘူးပါဦးဝီကအဲ့ဒီစကားကိုတော့ဗဇက်ကထွက်မိတော့မလို့ဖြစ်ပြီးတော့မှအားနာတာကြောင့်မပြောတော့တာဖြစ်ပါလေသူကတော့မုံတယ်ပြောတာကိုချက်ချင်းလက်ခံခြင်းပုံမရသေးဘဲနဲ့ဝီရဲ့ဆုံးဖြတ်ချက်ကိုပါစောင့်နေဟန်တူပါလေဝီဘက်ကိုလှည့်ပြီးတော့ဘယ်ဟာပိုကောင်းလဲရင်ဘယ်ဟာကိုစားရမလဲအော်အကူကလည်းဘယ်ဟာပဲစားစားပါကျမမောင်ကအကုန်ကောင်းပါတယ်ဒီမှာအကူမြည်ကြည့်လို့ရတယ်မကောင်းရင်မဝင်နဲ့နော်အကူသူကမုံတယ်ရဲ့စကားကိုအားနာသွားဟန်နဲ့ဘာမှမပြောဘဲနဲ့ဝိယီကိုပြုံးပြီးတော့လှည့်ကြည့်ပါတယ်ဝိယီကကြာလင်မဝယ်တာနဲ့အချိန်ကုန်သွားမှဆိုတာကြောင့်မြ мян စင်းဖြတ်ပေးလိုက်ရပါတယ်ကဲပါနှမျိုးထည့်ပေးလိုက်ပါ300ပုံကိုထည့်ပေးလိုက်နော်ကျမရိုးရိုး200ဘူးပဲရော့ဒီမှာ900အားနေပါစေကျွန်တော်ပေးလိုက်ပါမယ်ရော့ရော့ဒီမှာအမအ мян ထည့်ပေးနော်အချိန်သိမ့်မရလို့ပါအဲ့တော့မှမုံတယ်ကမုံနေကိုမမြန်ထဲပါတယ်ပြီးတော့ကျမပတ်စံကိုသာယူလိုက်တာဖြစ်ပါတယ်ဝီကမုံအိနှိတ်ကိုခန်းယူရင်းနဲ့လာလန်းအတိုင်းပြန်လျှောက်လာရင်းနဲ့သူ့ကိုဆောင်းခဲ့ကြည့်မိပါတယ်အာမုံဟာယူသွားမှလားဘလို့ဆောင်းမှလဲယင်သူကထုံးစံအတိုင်းပဲနှောင်တွယ်ခြင်းစရာကောင်းသောအပြုံးမျိုးဖြစ်ပြန်ကြည့်ပြီးတော့ကော်ဖီနဲ့တွဲတောက်ရင်ကောင်းမလားမသိဘူးနော်ဒီအထုံးနဲ့မဂဇင်းတိုက်ထဲကိုဝင်ရမှာခက်နေမှာပေါ့ဒီလိုလုပ်လေဂျီရိုနဲ့ဆိုင်ထဲမှာကော်ဖီတောင်းရင်းနဲ့စားလိုက်ပေါ့ဝိရဲ့စကားကိုသူကအပြေးဝခြင်းနဲ့ပုံမရသေးပါဘူးဝိကိုပါလမ်းမေးထိုးပြီးတော့မင်းမလို့ဟန်ပြင်းတဲ့အခါမှာတော့ဝိကအသာရပြုံးပြီးတော့ဝိလည်းတောက်မှာပါလို့ပြည့်စွက်ပြောလိုက်တော့မှကိုရော်ချောကမိမ့်မိန်ရင်ပြုံးတော်မူပါတယ်ဂျီရိုနဲ့ဆိုင်ထဲကိုရောက်တဲ့အခါမှာတော့သူကပဲကော်ဖီနှစ်ခွက်ကိုသွားဝယ်ပြီးတော့ယူလာပါတယ်ဝီကတော့သူကော်ဖီဝယ်စဉ်ကလေးရပဲမုံထဲကမုံလင်မြားကျွတ်ကျွတ်လေးတွေကိုတကြွန်းကျွန်းမြီအောင်ဝါဆိုင်ရဲနဲ့စောင့်နေတာဖြစ်ပါတယ်။သူကကော်ဖီနှစ်ခွက်ကိုလင်မန်းနဲ့တည်လာရင်ကနေဝီစားနေပုံကိုကြည့်ပြီးတော့မမြဝီကဒီမုံကိုတော်တော်ကြိုက်တယ်နဲ့တူတယ်နော်။ကျမကိုမမြဝီလို့ခေါ်နေရတာမမဟုတ်လားယင်။ကျမကကိုနေရီမင်းထက်ငယ်မှာပါရပါတယ်။ဝီလို့ပဲပေါ့ပေါ့ပါပါခေါ်လေ။ဝီအဲโอเคဒါဆိုအဲ့လိုပဲခေါ်မယ်နော်။ကြည့်ရတာဒါမျိုးတစ်ခါမှမစားဘူးနဲ့တူတယ်နော်။ကျွန်တော်ငငယ်တော့စားဘူးတယ်ထင်တာပဲစားဘူးမှာပါဒီလိုမျိုးတခုတ်တရရရောဝယ်မစားဘူးစိတ်ထဲမှာစားရကောင်းမှန်းကိုမသိတာကစားစရာမဟုတ်လို့ထင်နေလို့လားယင်ဝီရီရဲ့နားမလဲသလိုအမေကိုသူကဟဲ့ပပနဲ့ရီမောပါတယ်ဝီရီကသူ့ရီတာကိုစိတ်ရှိလက်ရှိပြုံးပြီးတော့ကြည့်နေလိုက်ပါတယ်ဝီရီကတကယ်ပွင့်လင်းတယ်နော်တခါတခါကြပြောလိုက်တဲ့စကားတွေကရီရတယ်ဟိုဓမျိုးတော့မထင်နဲ့နော်ဝီရီကရန်ကုန်ကပဲလားမဟုတ်ဘူးနေရပဲလေမှန်းကြည့်ပါလားရှမ်းပြည်ဘက်ကလို့ထင်တယ်right ဝီရတောင်းကြည့်ရလေ။အော်ထင်တော့ထင်တာပဲ။ဘာဖြစ်လို့လဲယင်။ဟိုအဲ့ဒါဘာကိုထင်ကြရလဲ။ဝီရန်ကုန်ရောက်ပြီဆိုကြတဲ့ကအဲ့လိုပဲအမြင်မေးခံရတယ်။ဝီကိုကြည့်လိုက်တာနဲ့နေရဆိုတာချက်ချင်းသိပုံရတယ်။ဝီပုံစံကပုံတုံးကြီးဖြစ်နေလို့လား။ဒါမှမဟုတ်ငအာကြီးပုံစံပေါက်နေလို့လားယင်။
วิ่งยาจะรู้สึกไม่โอ้ตัวฮะตัวผิวจางเลยไปเปล่าสิบีอันนี้ว่าเลยวิ่งก็ตัวยีราวมีสองทุ่มจีบีอันแล้วกาแฟก็มาเลยที่เอกามาแล้วตัวฮะยิ่งไม่ติงที่เรียนนานเนี่ยสกังสาวเลยมาหอบเอาวิ่งเย่วิ่งยาปงสันปงตรงยี่เนี่ยมาเปล่าหูงาอายปงสันเลยไม่เชี่ยวจะเล่าสั่งจะไปรอเบื่อจะฟูไม่เบื่อจะฟูพี่นี่เรียนรู้ได้ยาวกาปงตรงยี่เทียนเสียลาบีอ่ะไอ้ยันจีเก่ามาเลยก็ลูกเกม่า แม่ก็เลยรีรูเรียบร้อยอยู่จนว่าลีจะปองยายาร่าเสียมือเจ้าไอ้ลูลุ่มยูจ้ามาวิ่งอยู่จะปองยายไปจริงๆเปล่าเลยจะเก็บเปล่าละเอเชียเชื่อใจในยัดตัวกูวิ่งก็ไม่ต้องเกิดจิมีปีรอลูกทำยังเชื่อปะพี่ลูกจีนี่อะไรอ๋อวิ่งไม่เอาแต่พอจะรู้ว่าอะไรเวลีวิ่งวิ่งก็เชื่อปุ่นเลยเนี่ยนับไปรู้วิ่งปองเสียชูเดชเนี่ย ในตัวในตาเรียมีอะไรอาพี่ชุดอาพูนเล่นจารามีอะไรลีไอ้ลูกเปล่าลูกฉันก็ว่าลูเรียมีอยู่ตาลูเปล่าเราไม่เข้าป่าวทำไมแม่เนี่ยลูเรียไลฟ์สไตล์จารออยู่เช่นนี้ที่ยาวในที่ยาวสิ่งนี้ทารีตีเปล่าไม่ใช่จ้าวปุ่มปุ่มเล่นเล่นพ่อพ่ออยู่ชีเดจ้าเลยวิญญาณเนี่ยแม่ปุ่มตีตาเสียสกาวเวลาบอกว่าโอ้สกาวยังไงเวนี่เรียมีอยู่ไม่เข้าไปเนี่ยนารีมาจะต้องสิ่งพิเศษแต่ไม่บอกวิญญาณฉันละไม่อยากรู้ฉันพี่อยากรู้ประมาณ
We yet pure to our counting in at Pioni Bari. We got more less at the Sabio, coffee, or come more like a camaro. To our wee little miss around, says in the Bob out of our way. Dorum Lula, we. Ho, don't I to really? We got bosses secretaries or they be your little meow. Shamadulushin Sumali, as out Doromino. See you, Gunny. We go to what they also magon did at your only neck needy be all. We, Wally, to know. We use a little yammy phone number lady cool out, be by lying. We gangs out of worry. Shango Muma, Ludaga Latema, Molu Bong, Gaini Tari, Hanfom Mule, we Mamma Shibau, Nizzi Mara Shibari, Nizzi, Lu Ellen, to phone number go pin and jump your me, Anasia Gamari, we Queen Musemau. A song phone jarro, Pilu Tendobamla. We got Nellins Watini to me a one ago, the Naswane, a song phone number go, Shopiani, Yanni Bio. Ara, we do a song phone ma, who Knakanaro, Massane Bono. Do up your hini yanni be all, let a peck up ya be all. Shabare, we yet an onale bare. Tis we no? How we you come you bow no? Ah, ni only we yet an ole like my ball, genole go out of my belly. Hey, how tawe? Tido ma, do the lay we need to do. Mo ugly we book Lenarago, pian the ya be all. We let a car car time, elube, lines on the dow, three yami dobare. Do ne we got, did on a sunny yanni pian to la be all. Dawa jisi go to do pian shout like it's our worry. แล้วชาวเหยียนอ่ะตัวนี้ไปอ๋อจนเอาสิ่งที่มาลีที่ชาวเหยียนลาลุชินวิ่งเนี่ยตัวยาเมลูเบสิ่งที่มาที่นี่ได้วิ่งกับที่เชียงไฮ้มอทัวร์ไปอ๋อสานิจาร์ไลน์โอ้มาเข้าเบาที่นี่อ่ะวิ่งอะไรโม่ยันสาจันนี่ลูกบ้าวิ่งบ้ามุ่งเนี่ยใจเดินเลยวิ่งละวิ่งกับอากงใจบาร์เลยวิ่งเข้าตัวอพยพตัวเฮ้ยแบบเป็นชิมอบาร์เลยพาลุเลยที่ลูกว่าเลยวิ่งเนี่ยตัวเองชีเบ้ยเนี่ยจะจัดตลาดมาเพียวจะเบา ตัวอ่ะวิ่งอยู่นู่นเนี่ยตอนเมื่อวันนี้เนี่ยยังงี้จีเดียวอ่ะวิ่งเจอตัวเมียวเพียงนี่เดลูซามิวเพียบไปเชียร์เลยเนาะวิ่งเปลี่ยวลูชินชีเวียหินยาเว้วิ่งเปลี่ยวอะไรอ่ะแต่พอจ้าเสียก้าวหน้าอู้เปียฮึป้ามาเลยมาทูจ้าเว้เนี่ยอ๋อวิ่งกับตามาทูจ้าอู้เทนาลีทูจ้าเอาลูกเปียวมาเปลี่ยวเราอ่ะทูจ้าเนี่ยบอกวิ่งเย่ฮะเชี่ยงยาเว้กว่าวิ่งอ่ะก้าวก็เปียวเชิดเชิดสาวยันเนี่ยจ้าว่าจีเอาเชลีการีวิวซา
ရောက်တဲ့အရက်ကနေခေါ်ထားတော့မှပဲသူကစကားပြန်ဆက်ပါတယ်မရှုပ်ပါဘူးဝီရဲ့ဝီကပြောတတ်တယ်လို့စိတ်ထဲရှိတယ်လို့ပြောတာလေအဲ့လိုဝဲတက်တက်နဲ့ပွန့်ပွန့်လင်းလင်းပြောတတ်တဲ့ style လေးကိုပြောရမယ်ဆိုရင်ကိုတကယ်မကြုံဘူးတိလားအဲ့ဒါဝီရဲ့အကြီးမားဆုံး attraction ပဲဝီကကိုကိုကိုတိမတိရောမသိဘူးဝီကတကယ်ချောပါတယ်ဝီလိုချောရဲလာတဲ့အမင်းကလေးလည်းအများကြီးပဲလေအဲ့ဒီမှာဘာကွာသွားလဲဆိုတော့ style ကွာသွားတာပေါ့ဝီနဲ့စကားပြောပြတဲ့သူတိုင်းပထမဦးဆုံးအချိန်မှာပဲလုံးဝစိတ်ဝင်စားသွားမယ်ဆိုတာသိကြတယ်သူကမမောနိုင်မပန်းနိုင်နဲ့အရှိရှင်းပြနေတဲ့အခါမှာတော့ဒီတခါရီရတဲ့သူကဝီယီပဲဖြစ်ပါတယ်။လင်းပြတ်တကားပွင့်လာတဲ့အခါမှာသူရောဝီယီရောအထဲကိုဝင်လာခဲ့ကြတယ်။သူကအရင်ဆင်းနေခဲ့မဲ့ကိုးလွာခလုတ်ကိုဝီယီကနှိပ်ပေးလိုက်ပါတယ်။သူကဂျေဆုတင်တဲ့အပြုံနဲ့ကြည်လာပြီးတော့ဝီယီကိုကိုစထွေတုံးကစတုံးလေးနဲ့နော်။စပင်ကလည်းဒီအရာမဟုတ်တလို့ပဲ။စပင်ပုံစံကလူတယောက်ကိုတော်တော်ပြောင်းလဲသွားစီတယ်ဆိုတာတကယ်မှန်နေနော်ဖန်စီစလုံးနဲ့ကြတော့လေဝိရာတမျိုးလေးလာတယ်ဒီပုံစံကြတော့လေအရန်ခင်မီရဲ့ပုံစံပေါက်သွားတယ်ဟုတ်လား
နောက်ခုံးပင့်ချီပြီးတော့နောက်တလူပြန်မင်းနေတဲ့ဝီရဲ့ပုံစံကိုသူကဆူးနှင်းစွာစိုက်ကြည့်ရင်းနဲ့ပြုံးနေတာမို့ဝီကအဲ့ဒီအချိန်နဲ့အပြုံးကိုနည်းနည်းတော့လန့်သွားပါတယ်လစ်ထဲမှာကသူနဲ့ဝီနှစ်ယောက်ထဲမို့ဘာရမဟုတ်ဘဲနဲ့ဝီကြောက်သွားတာဖြစ်ပါတယ်ခုနှစ်စက္ကန့်ရှစ်စက္ကန့်လောက်ငြိမ်သွားတဲ့အချိန်ရဲ့တိတ်ဆိတ်မှုကလည်းအတော်ဘဲတည်တာပါတယ်သူကလည်းအချိန်လေးကိုနားလ
วิ่งกันเลยช่วงว่าไม่ได้ดูเรื่องเปลี่ยนเปลี่ยนนี่จะอะไรไหมภาษาการในยังไม่รู้ทั่วตัววารีแต่คนในโลกนี้ป้าปลุกวิ่งตัวอ่ะไม่เช่นตัวเปลี่ยนไม่ไหววิ่งอ่ะป้าพี่ว่าแม่ยกตัวเช่นซาลูมียาบ่าวอะไรใช่ไหมเว้ยแกงกังจันอ๋อตัวเสียแม่ทั่วกูยาวตาจังแต่ลีก็ยัดตัวไปอ๋อแต่ก็เลยเพี้ยนคนในเปลี่ยนตัววารีถ้าว่าตัวไม่ติดโลกนี้วิ่งอยู่เงี้ยนี่จังวิ่งอ่ะตัวจมมาทั่วยงจะไหมคนในยี่จะก้าวไปในวิ่
ူပြောချင်ရတဲ့မပြောထွက်တဲ့ပုံစံနဲ့အထက်အထက်ဖြစ်နေပါရယ်ဝီကအဲ့ဒီပုံစံကိုရည်ကျင်းစွာနဲ့ပခုံးနှစ်ဖက်တွန့်ပြီးတော့သူ့ကိုလက်ချောင်းလေးတွေလှုပ်ခါပြီးတော့နှုတ်ဆက်လိုက်ပါရယ်ဒီလိုနဲ့ဒလီကတကကဖြည်းဖြည်းချင်းပြန်ပိတ်သွားပါရယ်ဝီကတယောက်တည်းသဘောရည်ကြပြီးတော့ဒလီကထဲမှာတခွီခွီရည်ပြနေပါရယ်ဖျားဟောတရားဟောတွေဟာတကယ်မှန်ပါတယ်ပုထုဇဉ်တွေကရင်ရင်လေးယူနေကြတာကြီးပဲလူတွေဟာဘယ်သူမှမရှိတဲ့တယောက်တည်းအချိန်ခါမျိုးမှာတယောက်တည်းပြုံးလိုက်ရှိလိုက်နဲ့စကားပြောလိုက်နဲ့လှုပ်ချင်အောင်လုပ်နေတဲ့ကြတယ်ဝီကကိုကိုကိုသတိပြန်ခဲ့ပြီးတဲ့နောက်ဒလီကဝီတို့စက်တထက်ကိုရောက်တဲ့အခါမှာတော့ပွင့်သွားပါတယ်ဝီကဒလီကတွေကနေထွက်လိုက်တာနဲ့အထဲကိုဝင်ဖို့စောင့်နေတဲ့တစုံတယောက်ကိုတွေ့လိုက်ရပါတယ်သူကတော့အမြဲတစေမထီတရီပြုံးနေတတ်တဲ့လင်းမြတ်ရောင်ဝါဆိုတဲ့လူပဲဖြစ်ပါတယ်ဝီကသူ့ကိုနှုတ်ဆက်ရမလို့နှုတ်မဆက်ရမလို့နဲ့ဝေခွဲမရစွာနဲ့မတိကျင်ဟန်ဆောင်ပြီးတော့သူ့နှပေးကနေအသာဖြဲအရှောက်မှာပဲသူ့ထံကနေစကားတခွန်ထွက်ပေါ်လာပါတယ်။ဘယ်သွားနေရလဲအမရဝီ။ဘယ်သွားသွားပေါ်လို့ပြန်ဖြေတော့မဲ့ပါဇက်ကိုမနေဘရိတ်အုပ်ပြီးတဲ့နောက်ဝီကမကောင်းတက်တာကြောင့်ဘယ်သွားသွားပေါ်လို့ပြန်ဖြေတော့မဲ့ပါဇက်ကိုမနေဘရိတ်အုပ်ပြီးတဲ့နောက်ဝီကမကောင်းတက်တာကြောင့်ဒီနာလေးပါလို့ပြန်ဖြေလိုက်ရပါတယ်။ဒါဝူသူကဓလိကားတွေကိုဝင်ပြီးတဲ့အခါမှာဝီကိုဟိတ်ခနဲလှမ်းအော်ပါတယ်။သူ့ကိုကြောပီးပြီးတော့လမ်းလျှောက်ဖို့ပြနေပြီဖြစ်တဲ့ဝီကအဲ့ဒီဟိတ်ဆိုတဲ့ခေါ်တန်ကြောင့်ဖြတ်ခနဲလှဲ့ကြည့်လိုက်တဲ့အခါမှာတော့သူကလမ်းညိုးတစ်ချောင်းကိုရမ်းရင်းနဲ့ရှောက်ရှောက်မသွားနဲ့တော့ကိုမကြိုက်ဘူးဝီကအဲ့လိုအပြောကြောင့်မျက်လုံးဖြူသွားပြီးတော့သူ့ကိုတစ်ခုခုပြန်ပြောဖို့ဟန်ပြနေတော့မှာပဲဓလိကတကဖြင်းညင်းစွာပြန်ပိတ်သွားပါတယ်ဒီကြားထဲမှာတောင်သူကဝီကိုလက်ချောင်းတွေလှုပ်ပြပြီးတော့နှုတ်ဆက်သွားပါသေးတယ်ချက်ချင်းကိုဝစ်လေတော့ဝီပဲဖြစ်ပါတယ်အဲ့ဒီတယောက်ဟာဘာမှမသိရပါဘူးဝီကိုတွေ့တဲ့အခါမထီခလုတ်ထီခလုတ်ပြောပြီးတော့လူရှိရောက်ရင်တော့သူမဟုတ်တယ်လို့နဲ့ရုပ်တည်ကြည်လုံးနေတတ်ပါတယ်ဘလို့ယောက်ျားမှန်းလဲမသိပါဘူးတချို့ယောက်ျားတွေကမိန်းကလေးကိုစိတ်ဝင်စားရတဲ့အတိုင်းဂေယုမဆိုင်လီဟန်ဖန်ထားပြီးတော့မှစိတ်ဝင်စားမှုကိုပြန်ယူတတ်တဲ့ဖြူဟာတစ်မျိုးကိုတုံးတက်ကြောင်ကြားပူထားပါတယ်ဟွန်းဖြူဟာအတိုးကြီးဝီကမကြင်မနက်နဲ့ပွားစီပွားစီရေရွရင်ဒေါပွားနေပါတော့တယ်ညခုနှစ်နာရီခန့်အချိန်ကဝီနဲ့နင်းစီကတီဗီကနေလာတဲ့ကိုရီးယားကားကိုအခန်းထဲမှာပဲထိုင်ကြည့်နေကြတာဖြစ်ပါတယ်။တီဗီနဲ့ DVD ကနင်းစီအလုံးလုံးတဲ့ကုမ္ပဏီကညူယားမှာဝန်ထမ်းတွေကိုမဲဖောက်ပေးတာကြောင့်နင်းစီပေါက်လာခဲ့တဲ့အဆုံမဲဖြစ်ပါတယ်။အခန်းထဲမှာရေခဲတက်တာပေါက်ဆလေးတစ်လုံးလည်းရှိပါတယ်။နင်းစီကအဆောင်မှာပဲတစ်သက်လုံးအယိုးထိုးတော့မဲ့ဟန်ရှိပါတယ်။နင်းစီကမယန်းပြားတွေကိုတစ်ဖက်ပြီးတစ်ဖက်စားနေရနေပြီးတော့ပုံရိပ်ပမာချိုဝံဇလန်းတွဲတွေကမင်းသားရဲ့အချက်အချောင်းကိုဝေဖန်ပြီးတော့ပြောဆိုနေပါတယ်။ပြောရင်းနဲ့မှသူကအချက်လက်ချာတွေကိုရိုက်ပါသေးတယ်။ဝီကဂျူနီယာပါ၊နင်းစီကတော့စီနီယာဖြစ်ပါတယ်။ကြားတဲ့အခါမှာတော့ဝီကသူ့ကိုနင်းစီလိုတောင်မှသိပ်ပြီးတော့မခေါ်ပြတ်တော့ပါဘူး။စီနီယာဟုသာခေါ်ပါတယ်။ဒါအောင်လဲသူကပြုံးပြုံးလေးခြေနဲ့နေလေးရှိပါတယ်။ဝီ၊ဒီကားရီယာမင်းသားလိုအချက်မျိုးကတကယ်ရှားတယ်ကွာ။ဒါမျိုးအဖြစ်မှတကယ်မရှိနိုင်အောင်။ရှိရင်တော့လေရှိမှာပေါ့စီနီယာရဲ့။ No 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 ရှိရယ်ဆိုရင်တောင်မှတသောင်းမှတယောက်ဒါတောင်မှရှားလိမ့်မယ်ကွာ။တော်ရုံတန်ရုံယောက်ျားလေးလားဒီလောက်ကတိကရခံပြီးတော့ချက်နေမှာယောက်ျားလေးလားကွာသူတို့ကသာလိုချင်ကြတာကွာဒါနဲ့နေပါအောင်အခုရှင်နဲ့ချက်နေတဲ့လူရဲ့အချက်ကရောမစစ်မှန်လို့လားရှင့်ကိုတကယ်မချက်ဘူးလို့ခံစားနေရလို့လားအဲ့လိုတော့မခံစားရပါဘူးဒါပေမဲ့အခုခေတ်ယောက်ျားလေးတွေရဲ့အချက်ကဘာနဲ့တူတယ်လဲဆိုတော့စက်ရုံကထုတ်လိုက်တဲ့ ready made စားစရာတစ်ခုနဲ့တူတယ်ဟွန်းလုံးပြန်ပြီစီနီယာတို့ကတော့ဒီနေ့ဖို့ဒိုင်အသက်ပေါ့ဟုတ်လား right အဲ့လိုတက်မှတ်မယ်ဆိုရင်လည်းတက်မှတ်လို့ရတယ်ဒီလိုကပစ္စည်းတစ်ခုကိုထုတ်လိုက်တဲ့အခါမှာစတင်ထုတ်လုပ်လိုက်တဲ့ရေဆွဲနဲ့တက်တန်းကုန်ဆုံးသွားမဲ့ရေဆွဲတွေပါတယ် expiry date ပါတယ်ပေါ့ကွာသူတို့အချက်ကလည်းအဲ့လိုမျိုးပဲ expiry date ရှိရယ်တစ်ချိန်ချိန်မှာတော့တက်တန်းကုန်ဆုံးသွားမှာပဲတိတ်ပြီးတော့ယုံလို့မရအောင်ဒါဖြစ်ရင်
ဝီရဲ့စကားသက်တာမဆုံးသေးပါဘူးအခန်းတကားမှာအဆောင်သူတယောက်ကလာရက်ပြီးတော့ဝီဖုန်းလာနေရဲ့အော်အင်းအင်းလာပြီလာပြီဝီကနင်းစီကိုလက်တစ်ဖက်ပြပြီးတော့ထားထွက်လာခဲ့ပါတယ်ဘသူစီယာများပါလဲဒီဖုန်းနံပါတ်ကိုတည်သူကမြန်မြန်စားတော့မရှိပါဘူးဝီရဲ့အိမ်ကမိသားစုတွေရဲ့တောင်ကြီးကတငယ်ချင်းတချို့ရဲ့နဲ့ရောင်းဝအနီးကမိတ်ဆွေတချို့လောက်သာတည်ကြတာဖြစ်ပါတယ် ဝီလေထူထူထူစဉ်းစားမနေတော့ဘဲနဲ့အောက်ထပ်မှာရှိတဲ့အကန်တောက်ကတယ်လီဖုန်းအနားကိုရှောက်လာခဲ့ပါတယ်ဖုန်းကွက်ကိုနားမှာကပ်ပြီးတော့ဟယ်လိုဝီလိုင်းဟုတ်ပါတယ်ဘသူပါလဲဝီကိုနေမင်းမှာဝီကမျက်လုံးဖြူပြီးတော့ရှာကိုတက်လက်လေးထုတ်လိုက်ပြီးတော့မှအော်ဟုတ်ပြောလေကိုနေအထွေထူးတော့မရှိပါဘူးဝီကိုတတိယလို့ဆက်လိုက်တာပါစားပြီးပြီလိုင်းပြီးပြီကိုနေရောပြီးပြီပေါ့ ဝီဘာလုံးနေရလဲကိုရီးယားကကြည်နေရအော်အနောက်ရှက်ဖြစ်သွားတာပေါ့နော်ဆော်ရီပါဒါဆိုလို့ရှင်ရှင်းနိုင်ထိုးပြီးတော့မှကိုပြန်ဆက်လိုက်မယ်လीရပါတယ်နောက်ရှက်မဖြစ်ပါဘူးရှင်းနိုင်ထိုးပြီးမှဆက်ရင်ကိုနေဖုန်းတိုးမအောင်မဟုတ်တော့ဟမ်ဘာဖြစ်လို့လဲအော်ဒါအဆောင်ဖုန်းလေးကိုနေရဲ့မင်းကလေးအဆောင်ဆိုတော့ဖုန်းနေရညဘက်ဆိုရင်ဝင်လာမဆက်တဲတဲတဲပေါ့ညနေရုံးပြောင်းချိန်လောက်ကစပြီး
ရယ်သူကဝီရဲ့စကားကိုခက်ခက်ရှိပါတယ်ဒါဆိုကိုကစက်ကန်းဆန်အိုးတိုးတာပေါ့မှတ်သားရအောင်မယ်ခုနေရောအခုဘာလုပ်နေလဲဖုန်းပြောနေရလေဩဒါတော့သိတာပေါ့ဖုန်းမပြောခင်ဘာလုပ်နေလဲလို့ဖုန်းမပြောခင်ဟာလားဖုန်းမပြောခင်ဟာဝီစီကိုဖုန်းဆက်ဖို့စဉ်းစားနေရဒါနဲ့ဝီကိုတခုလောက်မေးစနေရမလားမေးလေရပါတယ်ဟိုလေဟိုတနေ့က lift ထဲရမထွက်ခင်ဝီပြောသွားတဲ့အသေးကွဲနေလို့ဆိုတာလေအာတကယ်လားဟွန်းဟုတ်တယ်တကယ်ပြောနေရကိုကဝီနောက်သွားတယ်ထင်နေရမနောက်ပါဘူးတကယ်ပြောနေရပါอ๋อถ้าลุ่วะถ่ามั้ยเคสอ่ะแลไม่ห่อปูลิทุซันเนี่ยเคสอ่ะแลไม่ห่อยีซาท่าได้อาการดาမျိုးเคสริยาผิดแต่แต่ตบาวาရှိရယ်လीวิยีကပြောပြီးတော့မှကိုယ်စကားကိုအံ့ဩပြီးတော့တဲဟုတ်တဲ့ငါပါလားလို့လက်မထောင်ခြင်းစိတ်ပေါက်သွားပါတယ်အစားအတာမျိုးတွေဝိယီမပြောတတ်ပါဘူးနှင်းစီရဲ့ဒိုင်နီကိုနားထောင်ပြီးရဲ့နောက်ပိုင်းမှာတော့ဝိယီလဲနားယူဝပြီးတော့ဒါမျိုးတွေပြောတတ်လာတယ်လို့ထင်ပါတယ်ဝိယီကအသေးကွေးတယ်ဒါပြောတာဘာမှမခံစားရတဲ့ပုံပဲเนาะอ๋อมาคันซ่าก็เป็นเนาะนี่มะล่ะရှင်ဒါပေမဲ့ဝိဒနာဆိုတာကြာရင်တက်တာသွားတက်တဲ့သဘောမျိုးရှိရလीအဲ့ဒါကြောင့်ပါဒါပေမဲ့ဝိရဲ့ပုံစံအသေးကွဲနေတဲ့ပုံစံလုံးဝမပေါက်ဘူးเนาะဟုတ်လားနေတက်သွားလို့ဖြစ်ပါလိမ့်မယ်ပြီးတော့ရန်စီယာရှိရင်နာစီယာနဲ့ဖြည့်ဆိုတဲ့ဇာကားမျိုးလည်းရှိရမလားဝိရနာစီယာတွေရှိနေလို့လားရှိတာပေါ့ဝိရီးစားဝိရို့တက်စားဖောက်သွားတာပဲ哦ဖြစ်ရတယ်ဒုက္ခသူကတကယ်လို့ပင်စိတ်မသက်သာဟန်နဲ့ညှဉ်းညူပြီးတော့ဝီကလည်းဒီဘက်ကနေပြီးတော့တဟင်းဟင်းရှီမောနေမိပါရဲ့။ဒါနဲ့ပဲဝီကအသေးကွဲတဲ့တံရကိုကုစားဖို့ရန်ကုန်မြို့ရောက်လာခဲ့တယ်ဆိုပါတော့။ဟွန်းအဲ့လိုမဟုတ်ဘူး။ရန်ကုန်ရောက်တော့မှအသေးကွဲတာ။ဟာပြောပြမှပိုရှုပ်သွားပြီဗျာ။ဩဒီလိုလေးကိုနေရဲ့ဝီကတောင်ကြီးရဆိုတာသိရမလား။ဝီရဲ့ရီးစားကလည်းတောင်ကြီးရပဲလေ။သူကဝီထက်အရင်ရန်ကုန်ရောက်တာ။ဝီကနောက်တော့မှရောက်တာ။သူ surprise လုပ်ချင်တာနဲ့သူရှိရဲ့နေရာကိုအသာလေးသွားချောင်းတော့နောက်တစ်ယောက်နဲ့တွဲခုံနေတဲ့သူ့ကိုတွေ့ရတာပေါ့အဲ့ဒါနဲ့ပဲဇက်လေးကရိုးပါတယ်ရိုးရိုးလေးအသေးကွဲဇက်လန်းလေးပါပဲဟာဝိရီကလည်းစကားတကယ်တက်တယ်ဗျာရိုးရိုးတာမန်အသေးကွဲဇက်လန်းဆိုတော့ရှယ်ဇက်လန်းရောရှိသေးလို့လားအသက်တွေပြောပြမယ်ရှယ်ဇက်လန်းလေးလည်းရှိရင်ရှိမှာပေါ့ဘယ်လိုပြောရမလဲတဲထဲရင်ဖို့ကွဲရတဲ့ဟာမျိုးတို့ပါတော့ပေါ့မိဘသဘောမတူလို့ကွဲရတာမျိုးကြတော့တာမန်ရိုးရိုးအကြောင်းအရာပေါ့လေဝီလေရီးစားကတစ္ဆာဖောက်သွားတာဆိုတော့တာမန်အကြောင်းရပဲပေါ့အပလာအသေးကွဲတာပေါ့ဝီရီကလည်းအသေးကွဲတာကိုပျော်နေရပုံမဲနော်ဟွန်းပျော်ပါဘူးပျော်စရာလားအရင်ကဆိုလှိမ့်နေရအခုမှစီးတိုးသွားလို့ဟေးဟေးဝီရီကပြောရင်းနဲ့မှုတွေဝင်ပြီးတော့တကယ်ကိုထိမရဖြစ်နေပါတော့တယ်ငါကိုရေကဝီရီကလည်းပျော်နေတတ်တဲ့သူဖြစ်တာကြောင့်အဲ့ဒါရီကပဲခံတာနေစီသလားတော့မပြောတတ်ပါဘူးစီးတိုးသွားတယ်ဟုတ်လားစီးတိုးသွားတယ်ဆိုတော့ဘယ်သူကကုပေးလိုက်တာလဲသူအတန်ကတိကျင်စိမ့်နဲ့ပြင်းပြနေတဲ့အတန်မျိုးဖြစ်ပါတယ်။သူဘာကိုတိကျင်နေတယ်လဲဆိုတာကိုရှိမိတဲ့ဝိရီကပါနတ်စွာနဲ့လက်ခနဲပြုံးလိုက်မိပါတယ်။တိကျင်လို့လား။အဲ့လိုမေးလိုက်တော့သူကခက်တာတိတ်ဆိတ်သွားပြီးတော့မှ"တိကျင်တာဗော"လို့ခက်တိုးတိုးဖြေပါတယ်။ဝိရီကစိတ်ဝင်စားမှုဒီဂရီကိုထပ်မြင့်ပေးလိုက်ပါတယ်။ပြောရမလား။သူကဝိရီနောက်နေမှန်းသိတာကြောင့်
တင်းအင်းနဲ့မပြီးမသားမသေးကွဲတဲ့အတံမျိုးနဲ့ရှိပြီးတော့ပြောပါကွာလို့ခတ်တူတူလေးပြောပါရယ်အဲ့ဒီပြောတဲ့မျိုးကစာနဲ့ရေးပြလို့မရသလိုတခြားသူတယောက်ကိုလည်းပါဇက်ကနေထုတ်ပြောပြလို့မရပါဘူးသမီးကြီးစားရီနဲ့ဤစားမဖြစ်ကြသေးတဲ့ဤစားမကြတဲ့ကြရီစသဖြင့်တစုံတရာသောသမုဒ္ဒရာရီနဲ့ဆက်နွယ်နေသောသူတွေအချင်းချင်းပြောထက်ကြတဲ့ဒုံမျိုးဖြစ်ပါရယ်အဲ့ဒီလေတံကတခြားဘသူကိုပြောတာနဲ့မှမတူပါဘူးကိုချင်းကိုချင်းသာနားလေသောနှွယ်ငင်နေတဲ့လေတံမျိုးဖြစ်ပါရယ်အဲ့ဒီလေတံမျိုးကိုသမီးစားတိုင်းတော့မှတိတ်ပြီးတော့တုံးတက်တယ်လို့မဟုတ်ပါဘူး။တချို့မှာသမီးစားမဟုတ်ဘဲနဲ့လည်းပြောတတ်ကြတဲ့ဒုံမျိုးဖြစ်ပါရဲ့။ဝိရဲ့ roommate ပါ။ तू ကအဲ့လိုမျိုးကုပေးတတ်တယ်လေ။ကိုနေရီလည်းအကူညီလို့ရင်အားကိုးတယ်ဆိုလို့ရှိရင်တတိယလိုက်နော်။အာနေပါဝိရဲ့အဲ့လိုတော့မဖြစ်ချင်ပါဘူးဗျာ။သူ့ရဲ့ကြောက်လန့်တကြားညင်းဆိုပုံကိုဝိရတဟင်းဟင်းနဲ့ရင်နေမိပါရဲ့။ဝီဒီတစ်ပတ်အင်္ဂါနေ့မှာကိုအဲ့ဒီထဝါကိုလာဖို့ရှိရဲ့ဝီရဲ့ဟိုတနေ့ရလို့ပဲမုတ်စင်းစားအောင်မလာရင်အဲမပြောတတ်သေးဘူးကိုနေရဲ့အဲ့ဒီမုံကိုခြိုက်သွားလို့လားအဲ့ဒီမုံတွေပြောသလိုဆွဲသွားရင်တူတယ်။ဆွဲသွားတော့မဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီမုံလေးကစားလို့ကောင်းပါတယ်။ကော်ဖီနဲ့တွဲစားတော့ပူလောင်ကောင်းသေးတယ်။ဝီကအဲ့လိုထူးထူးဆန်းဆန်းနေလဲတွဲပြီးတော့စားတတ်တယ်နော်။နောက်ထပ်ဘာအထူးဆန်းနေများရှိသေးလဲပြောပါအောင်လိုက်စားကြလို့ပါ။သူ့စကားကိုဝီကဟက်ခနဲ့တစ်ချက်ရှိလိုက်ပြီးတော့အဲ့ဒါကြိုပြပြလို့မရဘူးဝီရစိတ်ကူးတဲ့ပေါ်လာတဲ့ဟာကိုကောက်စားရလေညသောအဖြစ်တော့ကော်ဖီနဲ့မြန်မာမုန့်တွေကိုတွဲစားတတ်တယ်လန်တရဲမုန့်နဲ့ကော်ဖီနဲ့တွဲစားရလဲကောင်းတာပဲဘိန်းမုန့်နဲ့ကော်ဖီဆိုလဲအလိုက်ဖက်ဆုံးပဲလေထောဘက်ဘိန်းမုန့်နဲ့နက်စ်ခါခါနဲ့များတွဲပြီးတော့တောင်းလိုက်လို့ရှိရင်ရေလေကိုကွတ်သွားတာတကယ်တော့ဘိန်းမုန့်ကအင်တာနက်ရှင်နယ်အဆင့်ကိုမှီရလေဟုတ်ပါပြီဒါဆိုဒီတစ်ခါအဲ့ဒါစားမယ်နော်ကြုံရင်ပေါ့လေကိုနေဤဘာပြောစရာရှိသေးလဲဟင်ဟွာလေအဆောင်ကဖုန်းဆိုတော့တိတ်အကြာကြီးပြောလို့မကောင်းလို့ပါအော်ဟုတ်တယ်ဟုတ်တယ် sorry we okay လေဒါဆိုနောက်မှတွေ့မယ်နော်ကိုဝီတို့ဒီတိုင်းအချိန်မှာအရောက်လာခဲ့မယ်ဘိုင်ဘိုင်နော်ဝီဝီကြောင့်ဘာမှမပြောရသေးတဲ့အချိန်မှာသူကပြောစရာပြောပြီးတော့ဖုန်းချသွားပါတယ်ဝီကပကုန်းတစ်ဖက်ကိုအသာတွန့်ရင်းရနေပြီးတော့ဖုန်းကွက်ကိုပြန်တင်ရင်းနဲ့အသာလှည့်ထွက်လာခဲ့ပါတယ်လေကတိကိုတက်နေစင်းမှာပဲဖုန်းတန်အမီလာပြီးတော့တစုံတယောက်ကထပ်ပြီးတော့ကောက်ကင်လိုက်တာကြောင့်ငြိမ်သွားပါတယ်ခဏကြာမှာတော့လေကားကိုပြေးတက်လာတဲ့ခြေတံကိုကြားရပြီးရတော့အတန်ကဝီနောက်ကျောက်ကိုလာပြီးတော့ရိုက်ခတ်ပါတယ် Hey we don't stop don't stop အဲအဲလေး stop stop ရလိုက်အောင်အမတော်ရဲ့ဖုန်းပဲအမလီလာလိုက်တဲ့ဖုန်းနေနော်သူများတွေများပေါလိုက်တာအမလီပုံနေလို့ရှိရင်လည်းချေးပါအောင်တော့အပြီးမတောင်းပါဘူးခဏငားတာပါလူချိန်အောင်လို့ပါအထင်ကြီးမနေပါနဲ့တီရီရဲ့ဘသူစီယာများပါလိမ့်ယောက်ျားလေးတမ်းမယ်နော်ဝီကတီရီကိုပကုံးတစ်ဖက်နဲ့ပြတ်တိုက်ပြီးတော့ဘေးမှာချထားတဲ့ဖုန်းကွက်ကိုကောက်ကင်လိုက်ပါတယ်။ဟယ်လိုလို့ထုလိုက်ပြီးရနောက်မှာတော့တစ်ဖက်ကအမ်မရီဝီလားဆိုရဲခက်ရှာရှာအတန်တန်ကနားရဲကိုဖြတ်ပြီးတော့စီးဝင်လာပါတယ်။ဝီကအဲ့ဒီအတန်ကြောင့်မျက်မှောင်တစ်ချက်ကျုပ်ပြီးတော့ဘသူပါလဲလို့စဉ်းစားမိပါတယ်။အတန်ကတော့နေရီမင်းမဟုတ်တာသိကြပါတယ်။နေရီရဲ့အတန်ကဘယ်အချိန်ကြားလိုက်ကြားလိုက်ချုံမြနေလေးရှိပါတယ်။နားကြောရဲစိတ်ဝင်တတ်တဲ့အတန်မျိုးဖြစ်ပါတယ်။ဒီအတန်ကတော့ကိုကိုကိုပိုင်နိုင်ပြီးတော့ယုံကြည်မှုရှိတဲ့အတန်မျိုးဖြစ်ပါတယ်။ရှက်တတာနဲ့နားထောင်လို့တော့အကောင်းသားပဲဖြစ်ပါတယ်။ဟုတ်ပါတယ်ဘသူပါလဲ။ဘသူလို့ထင်လဲ။ဘသူလို့မှမထင်ပါဘူး။လာနောက်နေရဆိုရင်တော့ကျမဖုန်းချလိုက်တော့မယ်။ဝီကပြောပြောဆိုဆိုဖုန်းချတော့မယ့်ပုံစံမျိုးပြောလိုက်တဲ့အခါမှာတော့သူကခက်သွက်သွက်ပဲ"ဟိတ်နေအောင်လေ"လို့အလင်းမြန်တားပါတယ်။မင်းကိုအတန်ကိုမမှတ်မိဘူးလား။ရှင်ကဘသူမလို့ရှင်အတန်ကိုကျမအမှတ်မိရမှာလဲဝီရဲ့ခက်ဆက်ဆက်အပြောကို तू ကခက်ခက်ရီမောနေပါတယ်ဝီရက तू မမြင်နိုင်မှန်းသိတာတောင်မှရှာထုတ်ပြီးတော့မဲ့ရွက်ပြမိပါတယ်ဒီလူဟာအဲ့လိုပဲစကားပြောတဲ့အခါမှာသူ့ဘက်ကိုရက်ပြီးတော့ပဝင်းကိုလေးဟက်လွန်းတယ်လို့ထင်ပါတယ်အော်အမရဝီအမရဝီအဲ့လိုဆက်ဆက်ထိမခံကက်ကက်လန်ပုံစံတွေကြောင့်မင်းကစိတ်ဝင်စားဖို့ကောင်းနေတာပေါ့ကောင်းပါတယ်ကိုကလည်းအဲ့ဒါမျိုးပိုသဘောကျပါတယ်ဒီမှာရှင်ကိုသဘောကျလားမကျလားမေးနေတာမဟုတ်ဘူးရှင်ဘသူလဲလို့မေးနေတာတိတ်စိတ်ဝင်စားနေပြီပေါ့ဒီလူကွာဝီကစိတ်ထူလာတာကြောင့်ဖုန်းကိုကွက်ခနဲမိအောင်ချပြစ်လိုက်ပါတယ်လှည့်ထွက်ဖို့ပြင်နေတော့မှပဲဖုန်းကနောက်တစ်ချိန်ပြန်မိလာပါတယ်ကင်တဲ့မကင်တဲ့ဖုန်းကိုစိုက်ကြည့်နေတော့မှပဲ၃လေးချက်မိတာကြောင့်ဖုန်းကင်ဖို့ပြေးလာတဲ့အွန်းနီကအနားမှာရက်နေတဲ့ဝီကိုမြင်သွားပြီးတော့အခြေအနေကိုသဘောပေါက်ဟန်နဲ့လှမ်းတောင်မှနောက်လိုက်ပါသေးတယ်ကောက်ကွေးပြီးတော့ဖုန်းချတော်မူရဲ့ပေါ့ပြန်ကင်လိုက်ပါဟဲ့ဝီကဟင်းကနေဆောက်ပြီးတော့ဖုန်းကိုပြန်ကင်လိုက်ပါတယ်ထင်တဲ့အတိုင်းပဲခက်ကြောကြောလူကပြန်ဆက်တာဖြစ်ပါတယ်ဟေးအမရယ်ဖုန်းမချနိုင်အောင်နော်ဖုန်းချရင်မင်းဆောင်ထီကိုကိုရောက်လာမှာအောင်မရှင်ကဘယ်သူမလို့ကျမအဆောင်ကိုပါတိနေရတာလဲရှင်တော်တော်လွန်နေပြီနော်ဝီကတကယ်တော့သထွက်မှန်းသိတဲ့အခါမှာတော့သူကကိုရှင်ကိုတက်ပြီးတော့အတီတက်ဟန်နဲ့ပြောပါတယ်sorry ကွာကိုကမင်းမကြိုက်မှန်းသိလို့တမင်နောက်နေတာပါနောက်ပြီးတော့အမင်းကိုလှမ်းပြီးတော့ check တာလေမင်းကထင်ထားတဲ့ထက်ပိုတော်တာပဲကို
ိုလင်းမြတ်ရောင်ပါပါအမရယ်ဝီရီကတစ်ချက်ငိန်သွားပါတယ်ပြီးတော့မှအတန်တန်အတင်းပြီးတော့ဘာကိစ္စလဲမင်းကိုဖုန်းဆက်ရတဲ့ကိစ္စလားဟုတ်တယ်ကိစ္စကတော့မင်းကိုတတိယလို့ပေါ့ဘာရှင်အဲ့ဒါဘာပြောရလဲဟုတ်တယ်လေအမှန်တိုင်းပြောတာပဲဟာတခြားကဘာကိစ္စမှမရှိတာမင်းကိုတတိယနေတဲ့ကိစ္စပဲရှိရလေတတိယတဲ့အတွက်မင်းအတန်ကိုကြားချင်လို့ဖုန်းဆက်တယ်ဒါအဖြစ်မှန်ပဲလေရှင်ကျမဖုန်းနံပါတ်ကိုဘယ်ရရလဲအဲ့ဒီမိကုန်းနေမမေးစမ်းပါနဲ့ဝီရာအဲ့ဒါတွေကဘာမှအရေးမပါတဲ့ကိစ္စတွေဝီမင်းစပင်စတိုင်အစ်စ်ပြောင်းလိုက်တယ်နော်မင်းနဲ့တော်တော်မိုက်တယ်သိလားဒါပေမဲ့ကို့မျက်လုံးထဲမှာတော့ဇဒုံးပုံပုံလေးထုံထားတဲ့ပုံကိုအစွဲဆုံးပဲဇဒုံးလေးလှုပ်တော့လှုပ်တော့နဲ့တကယ်မိုက်တယ်မင်းနေရလာပြီမဲ့ fashionable တော့တော်တော်လေးဖြစ်တယ်နော်ကဘာကြီးနဲ့မျက်ခြေမပြတ်ဘူးနဲ့တူတယ်ဟုတ်လားအဲ့ဒါရှင်လည်းမဆိုင်ပါဘူးကဲပါရှင်ပြောစရာမရှိတော့ဘူးဆိုရင်ကျွန်မဖုန်းချလိုက်တော့မယ်ဟာနေအောင်လေကွာဘာမှတောင်မပြောရသေးဘူးအမရမင်းကိုကိုတနေရာမှာတခုခုကြွေးကျင်နေမင်းနဲ့အေးအေးဆေးဆေးလေးစကားပြောကျင်နေအဲ့ဒါမင်းလက်ခံပေးနိုင်မလားဒီလိုကြတော့လေသူကတီတီတနက်ကောင်းကောင်းမွန်မွန်ပြောတာကြောင့်ဝီကနည်းနည်းတော့ဖြုံသွားပါတယ်သူ့ရဲ့ချမ်းသာကြွယ်ဝမှုတွေဂုံဒရက်တီကိုစိတ်မဝင်စားပေမဲ့လေသူဟာဝီရဲ့အလုံးရှင်အန်ကယ်ကိုရိုင်းကတလီတစားဆက်ဆက်နေရတဲ့သူမို့ကိုကလည်းမယိုင်းပြမိစေဖို့တော့တတိထားရမယ်ဆိုတော့ကိုနားလေပါတယ်ခက်တာကဒီလူကမထီခလုတ်ထီခလုတ်နဲ့အသိပြော်လှုပ်တဲ့ချင်းဖြစ်ပါတယ်ကျမဘာမှမစားခြင်း။ဘာဖြစ်လို့လဲကို့ကိုမယုံလို့လား။စိတ်ချပါအမရေ။ကို့မိကောင်းဖခင်သားသမီးပါ။မင်းသိခါကြအောင်လုပ်မဲ့သူမျိုးမဟုတ်ပါဘူး။ကျမသိပါတယ်။ဒါပေမဲ့လောလောဆယ်ကျမစားခြင်းစိတ်မရှိသေးလို့ပါ။ကျေးဇူးတင်ပါတယ်။ရပါတယ်။မင်းစိတ်ဆန္ဒရှိတဲ့တနေ့ကိုဆောင်ရမှာပေါ့အမရေ။မင်းကကို့အတွက်တော့အရန်ထူးခြားတဲ့မိန်းကလေးတယောက်ပဲသိလား။မင်းနဲ့ကို့စကားအများကြီးပြောချင်တယ်။မင်းမှာပတ်စံရှိရမလား။ဟန်ဖုန်းတစ်လုံးလောက်ဝဲကြိုင်ပါကွာ။ကို့တတိယရတဲ့အခါမင်းနဲ့စကားပြောချင်တယ်။မင်းပဲရောက်နေလေဘာလို့နေလဲသိကြတယ်လိုအပ်တယ်ဝီကစိတ်ထရအချင်းပေါက်စွာနဲ့သူ့ကိုခက်တိုးတိုးချိန်ဆမိပါတယ်ဒီလိုဟာဝီမို့တမင်မဲပြောနေရလားဒီလိုအချင်းမဲရှိနေသလားတော့မပြောတတ်ပါဘူးသူ့ကိုဘာမှပြန်ပြောချင်စိတ်မရှိတော့တာကြောင့်ကျမဖုန်းချလိုက်ပြီလို့ပြောပြီးတော့ဖုန်းချပြလိုက်ပါတယ်သူကဒီတခါတော့ထပ်မခေါ်တော့ပါဘူးဝီကလေကတိတွေကိုခက်သွက်သွက်ပြေးတက်လာရနေပြီးတော့အခန်းထဲကိုရောက်တဲ့အခါမှာတော့ကိုရီးယားကပြီးဆုံးသွားပြီဖြစ်ပါတယ်နင်းစီကဂျင်ခုံဝိုင်းကြီးပေါ်မှာတင်ပြခွေထိုင်နေရကနေဝီကိုငဲ့ကြည့်ပြီးတော့ဘလို့လဲအမကြာလိုက်လားဘော်ရကဲကြီးစက်တင်နေတူတယ်ဟုတ်တယ်ဘာရီပွားနေကြတာလဲမလေးစက်တာမှာနှစ်ယောက်တောင်စီနီယာရေနေရီမင်းနဲ့ရောင်ဝါပေါ့နေရီမင်းစီကဖုန်းလဲချရောရောင်ဝါစီကဖုန်းကချက်ချင်းဝင်လာလीဇလန်းနေရာတော့စပြီပေါ့နေုံအဲ့ဒီရောင်ဝါဆိုတဲ့လူကိုကြောက်သိရယ်သူကလဲခက်ဖြောင်ဖြောင်ပဲလीဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်နင်းစီဘလို့လုပ်သိရလဲဒီလိုပါပဲတငယ်ချင်းတယောက်နဲ့ပတ်သက်ပြီးတော့သိရပါအဲ့ဒီတယောက်ကိုမိမတွေကအရန်ကြိုက်ကြတာကြိုက်တယ်ဆိုတဲ့နေရာမှာသူ့ရဲ့ရုပ်ရည်အပြင် background ကလည်းအဓိကနေရာနေပါတာပေါ့လေမိမကိစ္စနဲ့ပတ်သက်ပြီးတော့နာမည်ပြတ်မရှိဘူးအလုံးမှာတော်တယ်ပြီးတော့ဆရာဝန်ဖွဲရထားတယ်စသဖြင့်ဂုံပုတ်တရားတန်းစီနေတော့ပုံမြင်နေရရွှေမင်းသားလေးပေါ့ကွာဒါပေမဲ့မင်းသားတိတ်နှုတ်ပုံတော့မရအောင်နော်ခက်ကြမ်းကြမ်းပဲဘယ်မိမအောင်မှလည်းစိတ်မဝင်စားဘူးလို့ကြားတယ်ဝီမင်းတော့ဖုတ်သွင်းရထားစိုက်ပြီးနေတူတယ်နေမင်းဆိုတဲ့တယောက်ကောဘာထူးသေးလို့လဲရောင်ဝါလောက် high boss ကြီးမဟုတ်ပေမဲ့သူ့ဟာနဲ့သူတော့တော်တော်လေးကိုပြေဆုံးတာပဲလေသူ့တက်ပုံဆိုင်တွေကလဲထဲမှာတစ်ခု38လမ်းမှာတစ်ခု30တောင်ပိုင်နေရဲ့သူ့ကိုနိုင်ကလည်းတက်ပုံပညာမှာအရန်တော်တယ်နိုင်ငံသားတက်ပုံပြိုင်ပွဲတွေမှာတောင်စုရီခဏခဏရရလို့ပြောတယ်ဟမ်စီနီယာဒါတွေဘယ်ကနေတည်လာလဲဩဒါတိတ်ခတ်တဲ့ကိစ္စမဟုတ်ပါဘူးဒါဝိအတွက်တော့စုံစမ်းပေးရတာပဲလေပြီးတော့အဲ့ဒီလူတွေကလည်းစုံစမ်းရခတ်တဲ့လူတွေမှမဟုတ်တာအစင်တင့်ကြတော့သူတို့ကိုတည်ရသူတွေနဲ့ပဲတို့ကတည်နေရလေနှစ်ယောက်စလုံးကတော့အမိုင်စားတွေကြီးပဲဝိရဲ့ဟမ်ဘာလဲရှင်ရကျုပ်ကိုရီးစားထားခိုင်းနေရလားနှင်းစီပေါ့ရီးစားဆိုတာထားရမှာပေါ့ဝိရဲ့ဘာလဲဒါကလုတ်ကိုလောက်ရမယ်ဝိတရားတစ်ခုလားအားလုံးကိုတော့မဆိုးလို့ပါဘူးဝိရဲ့ဒါပေမဲ့ရီးစားထားတတ်ရင်ကောင်းတယ်လေရီးစားထားရင်လို့ပြောတာမဟုတ်ဘူးနော်ရီးစားထားတတ်ရင်လို့ပြောတာတကယ်တမ်းကျတော့ရီးစားဆိုတာမျိုးကအဖော်ပေါ့ကွာအစအစအရာရာနားလည်မှုရှိတဲ့သူမျိုးဆိုရင်ပိုကောင်းတာပေါ့ဒါကြောင့်မို့နိုင်ငံသားမှာ boyfriend တို့ girlfriend တို့တုံးကြတာပေါ့ level နဲ့မတူဘူးလေတချို့ကရီးစားထားတာချစ်မှပဲထားရဲလို့ထင်နေကြတာတကယ်တော့ရီးစားထားတာချစ်ဖို့မလိုဘူးကွာဟွန်းစပြီဟုတ်တယ်လေချစ်လို့ရီးစားထားတာအဲတို့ကြတော့မလဲမဝဲဆယ်ကျော်သက်ဘဝတော့ကခက်တုံးတုံးနေလीအဲ့လိုမျိုးထပ်ပြီးတော့မဖြစ်ရတော့အောင်စတက်ရတော့မယ်ချစ်မှရီးစားထားရတာမျိုးမဟုတ်ဘူးကို့ကိုပျော်ရွှင်မှုပေးနိုင်တဲ့လူနားလည်မှုပေးနိုင်တဲ့သူကိုရီးစားထားရတော့မှာအဲ့ဒီအခါကျမှရီးစားတစ်ချိန်တည်းနဲ့နှစ်ယောက်ဖြစ်ချင်လဲဖြစ်မှာပေါ့ကွာသုံးယောက်ဖြစ်ချင်လဲဖြစ်မယ်ဟွန်းဝီကမော်လက်ဆာကော်ဖီတောင်တီးမတက်ပင်ဖြစ်သွားပါတယ်။နှင်းစီကိုလည်းအလန့်တကြားပြူးကြည့်မိပါတယ်။အဲဒီတော့နှင်းစီကမျက်ခုံးတစ်ဖက်ကိုပင်ပြရင်ရနေပြီးတော့
How dare we yet to do so rather, the Zainema, the Yautashi dinner? Tarang to do she than a Jiza she do it, Miaiwili. Taliba, he's a Tarabe, Bioya. He's at the town laying out the Yau, Sure, Yamasagabon Taburamala. He's at the town target of Ziongwa. Yazaro, the Yautave, you are Melu Solura. Tabime, Elu, the Yaute, you meet Abu Drazaro. The town Nia, Nibio, Caesar, Bio, Juyamali. Takadiama, Atenia, Juyaka, and Lopandi, Peter de Wee. A cool means only are a Yam Yubo. Neo, Shanwayo, he's at Tabu, La Santibo, attendance on Ludaribe. Ario, many years alone that Tita Bido. Ha, Elu, Malobane, the Yauya Guru, Juyama, and Hopula. How did he? Me ain't on Bumes or not, the Yago or Yitiama. Me into the iron late, the outhill where Yama. Men along the art of Pianetan, the Yago Timmes or not. Me at the Dinilobe. A cool man, but do my Matsi Mala. Matsi at Dread, Nayano, he's our tart or when she day, or at the Yare we. A sound of your light day, Nancy Yazagama, we a gown in my leck nape at our way. A cool team, we Pago Martin and Name Sinsa to Mau. You to swallow me to the ten Gogada, a chicken, Zinzania Edu, Matil Thedon alone down eh, he's a time if you hagoda, same with Zani or Abtibari. Did I attend Yabi Mo, we got, no lesser a load of togo, lesser the beer, dining room tango, tola gay. Every time I wish, young yet to do low daliga, we go sharp with an eh, tweet or a camaro, pion pion shrimp, dila beer. Mawi, it were dima basal la bidore. Hey, but do a bidoale. Matiu, a go eat a sort of yabe. Mawi ye holding la. Hey, ba holding lay, ba holding mamma shoe. Be, barry bally. We got two letter to two egos where you lay barry. Gangly are let her dying any be all. We go cigar your door by the eh? Need I la being gang mabia. To know my water song be dore. We got Baba Lacerate Susan Zane, dining room with Shalla Yanni Bio, to do ego, Quincy Library. A tamaro, Jim we bent on little cook, get again at two, poor booty to pull up Bowen Marie. Barry Le Hey, Matiba Macaye. We got a togo's away with Martin Bio, coffee summer, coffee to quit on Happy Oma, coma time Bio, a togo, Quincy Barry. Gaggle, when I did a camaro, why said Nina Labarre Lady go to me like Yawari? We Yama Mong Lirigo Nitade Sore Atwe, Dida Itima, Coffee Net Twepersabo, Nabio Slum Game Bobby Lide, Pioche Net Elegant Lip Yapazi, Send Up Yet Nayime. We got Sapabi Dore Camaro, Nacon Pimit Dobari, Gabiaga Yawe, Pobu, when I be all, Sergeants away, Wipian Labani, Nabio Slum Again Ego, CCE Dula Yawari, Slum Again Don Ego, Sajini Yani Bio, Pionia We Ego, Makanga, Melon Beauty Bio. Hey, snowman can get down yala. Amme, snowman can get live. Get the yumu bands out in Nevala. Petsy got bully dale, Josan. We got Gannet bands out lady go. 8 hip and 10 yanny be all. Chitim hobo, Macaye, Frema. Do down di tomorrow, son a hey. Shango do it down knock out dagomi. Dopia di yoma to the long lola. Shall malo down get the barry miyage wau. The nado up here, snowman can leave yama jizin la hey. Chiba on sergeant's yai. Saba Saba no, Diale Trimaluba. We root in Zaruyo Sali, Nyaiweha. We deal Temago Mau, Sajavano. Aluale Ape Tabari. Do Pobide, Snomakinale, the Gabin, Ayada Shibari. We got coffee, Cassis in Leon, no beo. Ayada Shidare Snomakin Leon, Yonayan Epio. Nelonema, Nunyanswa, Pionji de Day, Nayye Bonsango, Nianlu Lavari. Neha Daytona Lighty the Dave, Lou Surprise the Only Low Daddy, Tulu Lumu Draga, Mayma Toria Dama, the Telonium Mapsabari, Telonudiaga, we go lay, the Telok you sign it in a ball, we gale, putus and bibi, Daya Mibari, we got two down, Dinido Mave, Operator Gangliga, we go phone on it down the Dinla Bibari. Snowmagingo, Danios and Pelido, we got all, Laka Gayan Dalane, Ponqua go Natan Libari. Hello? We la go naiba. Oh, nae, help yolly. Go bull like demo yala luba. Yalo down by the yawny wee. Oh, hola, tay la wee. Tay da walk, gown like da, coffee bullin at daylight away. Payawilla rally, eh? Bioma piawau. Hey, biobiawa. Show up a maria dama gown lure mini die. Payawilla rally, to give me yawa. Now drop your family. A good old wee sergeant solution, a maple be bame. That's our gown at moni lay she dee, we yet to need a new ball. Malobane, Anaziai. Amanavanevia, we tied so in Tinebari. We coffee down yam hola. Canana on good out tiny bungo home. Now my dreamer, bye bye. How get Jesuveno?
ဝီကဖုန်းကိုချပြီးတော့ပခုံးလေးတုံရင်နဲ့စနောမကင်းကိုတစ်ချက်ထိုက်ပြီးတော့ကြိုက်လိုက်ပါတယ်ဖုန်းနားနေပြီးတော့ခြာကနေလက်ထွက်တော့မှာဖုန်းမိတန်ကထွက်ပေါ်လာပြီးတော့အော်ပရေတာကလမ်းခေါ်ပြန်ပါတယ်မဝီရေဖုန်းနဲ့ဗျာဟာလာလိုက်တဲ့ဖုန်းဒီတစ်ခါတော့ဝီရတိတ်မကြည့်တော့ပါဘူးစားရတော့ရတာကစိန်ပြက်လုံးကြီးဖြစ်ပါတယ်စီကံကြီးတဲ့ဝီရရုံမှာကဒီလိုချိန်လေးမှာပဲခင်ရမင်းရအုပ
ဒီရဲ့ထွက်ပေါ်လာတဲ့စကားတန်ကြောင့်ဝီကြောင်သွားပါတယ်။သို့တော့ချက်ချင်းပဲဒါဘယ်သူလဲဆိုတာရိပ်မိလိုက်ပါတယ်။သူကလည်းပါပါတယ်။ခက်တဲ့ငိန်သွားတဲ့တစ်ဖက်ကဝီရဲ့အခြေအနေကိုအကဲခက်ပြီးတော့မိကွန်းထုတ်ပါတယ်။အမရယ်ကိုဘယ်သူလဲဆိုတာသိရမလား။မသိပါဘူး။ဘာဆိုင်လို့သိရမှာလဲ။ဝီရဲ့ဘူးဆက်ဆက်အပြောသူကတာဟာဟာနဲ့အော်ယူပါတယ်။အဲ့ဒါကမင်းကိုမှန်သိလို့ပေါ့ဝီရ
ော့အထင်ကြီးတတ်ပါရဲ့။စကားပြောလိုက်ရင်သူ့ဘက်မှာကတဝဲကြော်ကြော်လောက်ပါပါရဲ့။သူ့ကိုယ်သူတိတ်ပြီးတော့ပိုင်နိုင်နေတဲ့ပုံစံမျိုးသူ့ကိုဆိုရင်ဘယ်မိမမှမတင်မနိုင်ဘူး။စိတ်ဝင်စားလည်းရောကြတယ်ဆိုတဲ့အချိုးမျိုးကိုသူကချိုးနေတာဖြစ်ပါရဲ့။ဒီမှာရှင့်ဘာသာဘသူပဲဖြစ်ဖြစ်ကျွန်မစိတ်ဝင်စားအောင်ရှင်ပြောစရာမရှိဘူးဆိုရင်ကျွန်မဖုန်းချတော့မယ်။ဟေးနေဦးကွာ။မင်းတော်တော်စွာတဲ့မိန်းကလေးပဲအမရဲ။ကျမစွာတာမဟုတ်ဘူးရှင်သာဘဝင်လေးဟက်ဖနှောင်းကိုတန်ဆူးနေတာဘာဘာမသိဘူးရှင်ကိုရှင်အတိဆုံးပဲနေမှာပေါ့ကဲကဲကဲဒါပဲမဟုတ်လားဟေးနေအောင်ကွာမင်းကတကယ်ဆိုးတယ်ကို့ကိုတိရတာနဲ့မင်းတိလို့ပဲဒီလိုစကားတွေထွက်နေတာပေါ့ကဲထားပါမင်းကိုပြိုင်ပြီးတော့မငင်းတော့ပါဘူးငင်းလည်းပဲမင်းကဝန်ခံမှာမဟုတ်တာကိုရောင်းသွားပါအမရဲသူအဲ့လိုဝန်ခံလိုက်တော့လေဝိကြီးကနှုတ်ဆက်သွားပါတယ်ခဏနေတော့မှဘာကိစ္စရှိလို့လဲကိစ္စဟာလားကိစ္စကမင်းနဲ့အတူတူကော်ဖီတောက်ချင်လို့ပါအခုမင်းတို့ယုံကဒီတိုင်းမဟုတ်လားမင်းနဲ့ကိုဒီအီရိုမားမှာကော်ဖီတောက်ရအောင်ဘယ်လိုလဲအမရဲဟွန်းကျွန်မမတောက်ချင်ဘူးအခုလည်းတောက်ပြီးနေပြီဒါဆိုဘယ်နေ့တောက်နိုင်မလဲအမရဲသူ့အတန်ကအတန်ငယ်ချိုတာပျော့ပြောင်းလာတာကြောင့်ဝီယီကဘာပြောမှမသိဖြစ်သွားပါတယ်ဝီယီငြိမ်းနေတာကိုအခွင့်ကောင်းယူပြီးတော့သူကထပ်ပြီးတော့တောင်းဆိုလာပါတယ်အမရဲမင်းကိုအဲ့လောက်လေးတောင်းအောင်မလိုက်ရောပေးနိုင်ဘူးလားကိုမင်းကို respect နဲ့တောင်းဆိုနေရပါဒါတော့မင်းနားလည်ပေးတင်ပါရဲကွာsorry ပါ နောက်များကြမှာပေါ့ကိုရောင်ပါ အဲ့ဒီနောက်များကြမှာဟာဘယ်နောက်များကြမှာလဲကွာ ကိုကတိကြမှာကြိုက်တဲ့ကောင်တော့တခုခုဆို confirm ဖြစ်မှာကြိုက်တာ မင်းသေချာဒိတ်ပြော ဘယ်နေ့မှာကိုနဲ့အတူတူ coffee တောက်မှာလဲ လာမဲ့တောက်ကြနေဒီတိုင်းပေါ့ ဝီရဲ့နှုတ်ဖျားကအဲ့ဒီစကားဟာဘာကြောင့်ခုံထွက်သွားတယ်လဲတော့မပြောတတ်ပါဘူး ပြောတာကတော့ပြောမိသွားပြီဖြစ်ပါတယ် သူကတော့တက်ကြသွားတဲ့လေတန်နဲ့ okay thank you Emery bye bye အဲ့လိုနှုတ်ဆက်ပြီးတော့ဖုန်းချသွားပါတယ်ဝီကဖုန်းခွက်ကိုအသာပြန်ချပြီးတော့လဲထွက်လာခဲ့တယ်။စောင့်နေလေတော့ဝီရဲ့လှုပ်ဖို့ကင်ဘတ်တီကဝီပြန်ရောက်လာတာကိုမြင်တဲ့အခါမှာတော့ဝီရဲ့ရှင်ရဲ့စနိုမကင်းနေရာတော့ပြောင်းပြီနော်။ပြောင်းလဲရပါတယ်။ဝီရစပွဲမှာပြန်ထိုင်ရင်းနဲ့ကော်ဖီကိုကောက်မလိုက်ပါရယ်။မက်ခိုင်ကဝီကိုချိန်နဲ့အားရတော့မျက်နှာကြီးနဲ့ပြုံးကြည့်ပြီးတော့ဝီတို့များအားကြရဲကွာ။နောက်ကားတွေကတော့ကြော်တက်ပြီနဲ့တူပါရယ်။ဒါကဘသူပို့တာလဲ Prince ကပို့တာလား။ဟွန်းသူလားပို့မှာ။ဟဲဒါဆိုဒါတယောက်ပေါ့။အလလလာစွန်လိုက်တာကွာဒီမှာဝီခိုင်လုံတဲ့သတင်းရက်ကွက်ကနေကြားထားရရှိရနော်ရှင်ဟောပရင်စ်ကကြွေးနေတယ်တဲ့သူကတော်ရုံတန်ရုံဘယ်မိမအောင်မှဂယူဆိုင်တာမဟုတ်ဘူးသူ့ကိုဝိုင်းဝိုင်းလဲနေရတောင်မှလှည့်ကြည့်ရမဟုတ်ဘူးလေသူကရှုပ်ချင်ဖြစ်အခွင့်အရေးအပြည့်ရှိရတောင်မှရှုပ်တာမဟုတ်ဘူးနော်ဒီတော့တုံးသက်ရသလောက်တော့ရှင်ဟောအမှန်ကန်ညှိနေတယ်ဆိုတာအယံကိုသိသားနေတယ်ဟုတ်တယ်နော်ဝီဝေတို့လည်းကြားထားတယ်စိတ်ကူးတော့သွားမလွှဲနဲ့သူကသာအမှန်ကန်ဆိုရင်ကိုကလည်းအမှန်ကန်လုပ်လိုက်နော်တို့တော့အားပေးတယ်။သူကသာဝီကိုတကယ်စိတ်ဝင်စားရဲဆိုရင်တော့ဝီအရန်ကန်ကောင်းနေတိလာအေးဆေးပဲ။တချို့ဆိုဒါမျိုးကိုလိုချင်လို့လိုက်ပြီးတော့တာမှကန့်နေကြတာ။ကိုကကိုကကိုနေတာကို तू ကလာကြိုက်တော့ကိုကန့်မဲလေ။အေးဆေးသာနှက်နေလိုက်တော့ဝီရေ။အားလုံးကဝိုင်းပြီးတော့အောပါပေးနေကြပါရဲ့။အားလုံးရဲ့မျက်လုံးတွေကဝီပေါ်မှာအားကြစိတ်နဲ့လှိုင်လဲတောက်ပနေကြတာဖြစ်ပါရဲ့။ဒါကြောင့်မို့ဝီတောင်မှကိုကိုကိုဘဝင်လေဟမ်းမိလို့ဖြစ်သွားပါရဲ့။တကယ်ကိုပဲဒီဘဝင်းစင်မှာသူကအမင်းသားဆိုတာကိုဝီလည်းသိပြီးသားဖြစ်ပါရဲ့။ပြောရမယ်ဆိုရင်တော့ဝီတို့ကတောင်ကြီးမြို့မှာပတ်စံရှိတဲ့စီးရင်ထဲမှာပါဝင်ပေးမယ်လေ။ကြီးကြီးတဲ့ကျယ်ဝချမ်းသာသူတွေတော့မဟုတ်ပါဘူး။ရောင်ဝါဆိုတဲ့လူတယောက်ရဲ့နောက်ခံအတိုင်းဝိုင်းပိုင်ဆိုင်မှုနဲ့ရှင်တော့ဘာမှမဆိုင်အောင်ကြွားချသေးတာဖြစ်ပါရဲ့။ဒီတဲ့အန်အောဆရာကောင်းသွားတာတကူကတော့ဒီနေ့မှဝီရဲ့ boss angle ရရောင်ဝါရုရှယ်ယာအများဆုံးပိုင်တဲ့စက်ရုံတရုံကိုတွားရောက်ဖို့အကြောင်းဖန်လာပါဗျ။
အဲ့ဒီမှာဘသူ့ကိုတွေ့ရတော့ထင်ပါတယ်လေရှင်ဝီကိုတစ္ဆာဖောက်သွားတယ်ဝီရဲ့ရီစာကိုတွေ့ရပါတယ်သူကပထမတော့ဝီကိုမှတ်တာမှမမှန်မိပါဘူးအန်ကဲနောက်ကနေစမတ်ကြကြခမမန်နဲ့ခွာတန်တကြောက်တော့ပြီးပြီးတော့ရှောက်လာတဲ့ဝီကိုပါအန်ကဲတို့ရောင်းဝါတို့နဲ့အတူတူရောင်းရောင်းလန့်ပြီးတော့ရဲရဲတောင်မကြည့်ရကြအောင်ဝီကိုမမြင်သေးပါဘူးဝီကဒါအဲ့ဒီလူကိုငါမြင်ဘူးပါတယ်ဆိုပြီးတော့
ကျွန်တော်တို့ရဲ့အန်ကေကိုကောင်းတညွန့်ညွန့်နဲ့ရှင်းပြနေတဲ့သူကအန်ကေအဝေးရောစကားပြောလိုက်မှသာမြင်ပြီးတော့တေချာကြည့်မှမမိသွားခြင်းဖြစ်ပါတယ်။ဝေးကမကျေနပ်သူတွေကိုကြည့်လို့ရှိရတဲ့ထုံးစံအတိုင်းပဲမျက်နှာကိုမော်ချပြီးတော့မိကိုပင်ပြီးအထက်စီးရနေခက်တီတီလမ်းကြည့်လိုက်ပါတယ်။ သူကအော်နေတဲ့မြန်တဲ့ခြားနဲ့ခဏငင်းနေပြီးတော့မှရောင်ဝါတစ်ခုခုလမ်းမိတာကြောင့်အလင်းမြန်ကုန်းဖြစ်ရပါတယ်။ဝီကသူ့ကိုစစ်စစ်စိုက်ကြည့်ပြီးတော့နှလုံးသားထဲမှာတစ်ဖြစ်ဖြစ်ညီလာပါတယ်။ထူးဆန်းတာကလွမ်းမောပွေရအလွမ်းနေတဲ့အချက်လက်ချက်တွေကိုမခံစားရဘဲနဲ့အမြင်ကကြည့်မရနာကြီးချင်ဆုပ်တဲ့ဓာတ်တွေကိုတောင်ခံစားနေရခြင်းဖြစ်ပါတယ်။ ဒီကြားထဲမှာရန်ဝါအဝေးရိုစကားလမ်းပြောတော့တခုခုမီးတဲ့အခါမှာဝီကခိုင်းနေမှတူပဲနဲ့သူ့ကိုကောင်းကောင်းမွန်မွန်ရီမွန်မွန်တုံ့ပြန်ပြောဆိုလိုက်ပါတယ်။သူကလည်းသူ့ကိုဒီလိုဆက်ဆံတာကြောင့်သဘောရီကျပြီးတော့ဝီကိုတောင်ပြန်ပြီးတော့နောက်ပြောင်လိုက်ပါသေးတယ်။သူကြည့်တဲ့အကြည့်တွေနဲ့အပြောတွေမှာဘေးလူတယောက်ကကြည့်ရင်တောင်မှသိတာစီတဲ့နုံညံ့ခြင်းပျော်ဝင်နေတဲ့ညှိတွေမှုအပြုမှုတွေဖြစ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အစားတရားကအရေးတဲ့ညွှန်နေခြင်းကိုသူမြင်ရခြင်းကဝီအတွက်ကတော့အကောင်းဆုံးဖြစ်သင့်စရာပဲဖြစ်ပါတယ်။အဲဒီစက်ရုံကအပြင်မှာတော့ဝီအတွက်နောက်ထပ်ကံကောင်းမှုတစ်ခုကထပ်ပြီးတော့ရလာပါတယ်။အန်ကေကဝီရဲ့လက်ထဲကိုငွေမြောင်ခောက်ဖုံးလေးတစ်ခုကိုထိုးထည့်ပြီးတော့ရှော့ဝီညီတုံးဖို့အတွက်ရုံးဝချပေးရပဲ။ဒီဘက်အမြဲကင်ထားမှာ ဖုန်းပြီးကိုလေရုံးဝပဲစောင်းနေဒါပေမဲ့အဲ့ဒါတတ်မှတ်ချက်တော့ရှိရနော်တတ်မှတ်ထားတဲ့ငွေပမာဏထပ်ပေါ်ရင်တော့ညီအစ်ထရာဆက်ရမယ်ဒါပေမဲ့ညီတို့မိန်ကလေးတွေဖုန်းကအဝင်သားများပြီးတော့အထွက်ကတော့အိတ်လောက်မဟုတ်ပါဘူးဟုတ်တယ်မလားဝီကအန်ကယ်ကန်ပေးတဲ့ဟန်ဖုန်းလေးကိုခြေနဲ့ဝမ်းသာစိနဲ့လမ်းယူပြီးတော့လှည့်ပတ်ကြည့်မိပါတယ်ဒီခေတ်ကြီးထဲမှာတောင်ယုံတောင်ယုံလူလောက်
နဲ့တယောက်ဆက်သွယ်ရမှာအင်မတန်တော့လွယ်ကူအဆင်ပြေပါတယ်။ဖုန်းပြောဖို့အဆင်မပြေရင် message အပြန်အလှန်ပို့စသဖြင့်ကောင်းတာလေးတွေတော်တော်များများရှိတာကြောင့်လူငယ်တွေက handphone မှ handphone ဖြစ်နေကြတာဖြစ်ပါတယ်။ဝီကအန်ကယ်ကိုကျေးဇူးတင်ကြောင်းဥညွတ်ပြီးတော့အထက်ထက်ပြောဆိုမိတဲ့အခါမှာတော့အန်ကယ်ကဝီကိုအတိတ်ပဲတစ်မျိုးပါတဲ့အခြေအနေစိုက်ကြည့်ပြီးတော့ငါ့ကိုကျေးဇူးတင်လဲတင်ပေါ့ဒါကလည်းအချိန်တို့အတွင်းမှာညီရဲ့စူးစမ်းမှုကိုအတိအမှတ်ပြုတဲ့သဘောပါဒါပေမဲ့ညီမဒီဖုန်းလေးတစ်လုံးလောက်တော့ရှိဖို့လိုအပ်တယ်လို့ပြောတဲ့သူကပြောလို့လေခုယုံကလူရသုံးနေရတဲ့ secretary တယောက်ကိုဖုန်းလေးမှပေးမထားနိုင်ရင်လေကုမ္ပဏီကတိတ်ခါကြတော့မယ်လေကဲကဲကဲအခုကလေးကကြုံမာထားမယ်နော်ဖုန်းကိုညနေတကောင်အလင်းပေါက်ပြောပြီးတော့မနေ့ကျတော့ယုံလဲနောက်မကြနိုင်အောင်ညတွင်ဟောက်ပတ်နဲ့အလားလဲပြတ်နေအောင်မယ်ဟုတ်ကဲ့ပါအင်ကန်ဝီကအန်ကဲကိုပြုံးပြုံးကြီးကတိပေးလိုက်ပေးမယ်လေမျက်လုံးထဲမှာရောလက်ရောပါးစပ်ရောမနာရတဲ့အနှင်းစီကိုပြင်းပြောင်းပြီးတော့ကိုလည်းသူ့ထက်ကူတော့မယ်ဆိုတာသဘောပေါက်ရပါတယ်လက်မနာရတာဆိုတာကတော့တခါတလေနှင်းစီကဖုန်းမပြောဘဲနဲ့ဖုန်းမက်ဆေ့တွေတတိတိနဲ့ရိုင်းနေနေရအောင်လက်မအားချေမအားတွေ့ရတယ်လို့ည7နာရီလောက်ကနေမနက်4နာရီလောက်အထိလည်းတအီနဲ့ဘာတွေပြောနေမှမသိပြောနေတာကိုလည်းကြားရတာဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ဝီကကိုအတွက်အဆင်ပြေမယ်လို့ယူဆရတဲ့လက်ကင်ဖုန်းလေးကိုလှည့်ပတ်ကြည့်ရှုပြီးတော့ခြေနဲ့နှစ်သိမ့်စွာနဲ့ပြုံးနေပါတယ်လက်သေးကိုဖုန်းရောက်ပြီးတဲ့အချိန်အစားပြီးတော့ဝီရဲ့ဖုန်းကရုံးချိန်အတွင်းမှာအလားဆဲပေးမိတီတိုင်းအချိန်မှာရုံးကပြန်တဲ့အချိန်မှာနောက်ပြီးတော့ညပိုင်းကာလာတွေမှာမြည်တမ်းမဆဲတော့ပါဘူးနေမင်းရောရှောင်းဝါရောကိုတန်းတူထားပြီးတော့ဆက်ဆံပတ်သက်မိတဲ့အတွက်သူတို့နှစ်ယောက်ရဲ့ဖုန်းတွေမှာတော့အဆိုးဆုံးပဲဖြစ်ပါတယ်ဝီကအခုဆိုလို့ရှိရင်နှစ်ယောက်စလုံးနဲ့ဖုန်းပြောမုံစာဆက်သက်ဖြင့်မကြာခဏတွေ့တတ်နေပြီဖြစ်လေရာအဲ့ဒီနှစ်ယောက်ကြားမှာဗျာများစပြုလာပြီဖြစ်ပါတယ်အဲ့ဒီအတွက်တော့သိပ်ပူစရာမလိုပါဘူးစီနီယာနင်းစီကဝီယီကိုဆောင်ရံဆောင်ရံနေအားလုံးကိုပြပြပါရယ်ဝီယီကသူရိုက်သမျှလက်ချာတွေကိုမျက်လုံးအဝိုင်းသားနဲ့နားထောင်ရပါရယ်အတိကတော့သူတို့နှစ်ယောက်ကတယောက်နဲ့တယောက်မသိကြဘူးပဲဝီယီမင်းအခုနေရီနဲ့ဤနေတယ်ဟုတ်အရာကိုရောင်မလုံးဝမသိဖို့လိုတယ်သူ့စိတ်ထဲမှာမင်းကသူနဲ့ပဲအဆင်ပြေနေတယ်မင်းမှသူတယောက်တည်းပဲရှိရယ်ဆိုတဲ့အသည့်မျိုးကိုလုံးဝဝင်နေရမယ်အဲ့လိုပဲရောင်မကလည်းမင်းနဲ့နေရီဤနေအောင်လုံးဝမသိဖို့လိုတယ်မင်းကိုယုံကြည်နေဖို့လိုတယ်အခုလည်းမင်းကိုသူတို့လုံးဝယုံကြည်နေရမဟုတ်လားအရာကိုမင်းကဆက်ပြီးတော့ထိန်းထားရမှာ
Taro Hobari, Neo Shawaioga, we go Yota Pulinet to the Yapje, Piwa Yonzi Tawari, Neiga, we go Yota Pulinbio, Ham Sound to appear at Zena Bovari, Shawagaro, Tulu Yazatia go down, Kayuma Sita to appear, a Madi Tabio the Vozawari, Tu Solin, Kasuzu Pianzi de Bio, Tu the console go to compiot at we go, Tugale, Tanitanit Sagama Pioyali Manina Mau. Tane, do me San Viazio, Miao, but do a litanile. But do my lima tau. Nails long to do be. Gowne, am ya dare. Tama ne so dit sibo gua. But do my lello macana rom alone and all. Nay mea nunyane, to dare, yeditigi she, eh? Meo alighted the piezi bede. Shamwa jaro, bagranga, malausia gownamo, tilo ludiago, meo datare abo, mele diao bibi, mele taya mawe. Tunesagabio, buba jarago, mele tayani yamala, ho the tenia lubogua. Nabaduma kuti lemelonaima bogua, hola. We yale, count the sister and yin bio. Araro hode, Truniaga, diao the music, young sewins abo gowne. Araway, we logama, near so did she need a pit or dame hovu. Nails alone today, nails along a letter today, Soraya de Gay Shijare. At then along the Kua, the out hell with Soloyare, so we may. At the dinner at the Ripuazaro, Nayado, Chico Chenanegua, or go in some Mikin Lobo, Mam with the Lubelli. Nyato up yet, the out him with Zare, the Cardalima, Nayam Wee, Pamar or some Hobau, did the Bobaway. We the cuckoo pian biobo pianizamawe, we ye fonga, yodi ye tami lavare. Nyan sanet yon the line, Korea the tingle rindon tetare fong goga, nae mentanga lare fong piapare. We got Nancy or Missy depend maybe yanni bio, fong pin bio natalai bari. Hello? We baloni lale? Oh, Roman is a garbioni yaba. Bajani bioni ale. Dilo babe ain't a jumbo, ho jounty jumbo. Ho jounty jumpsura barile. Oh, do me am a gown down, go gown down, Boshe. We are a loop your medum, you molola, Tiao no. A me, ta, a med yaw wink and awano. The dumaso, do me at our of your tara, zibe, Nene Purane, Mimia Purabe quarry. Hopare, we yaw, Nene Purala, Mimia Purala. Nene. We years ago, do I shimoni worry? Do God, we build the man's a garrigo, and ye shimo the water on it to live your party. Nayali, we be your lucian, Pamalem hope in it, and yes, you have no. Toto the Vosani in it to re, Umunia Bohola, Barry Umuniale, Piawau. Umusia or Mashiba, we ye. Mashiulu da Piora, Fong Pio in it, then Tetuani Ave. Tetuani ala, Joadani ala, Mapio Tato Wau no. We ye, go ye more Pioshinia, we jumbo qua. We yet down Zalaya and Lua Satanta, we are a little mula, to get again. Oh, we are Pioro Satibo. Elulem hobau, gua, pure sedom hobau, go pioshins in an eduba. Oh, we eat a desire, Korea gali, ara san tuna yala, dila, not a ingliga de quio, ara zero hadaga, yan yare, below humile, we eat some gula biamla. La belo roma pipo, ari yariga, shoshi elu, siama inizia, maro bata bula pipari, we got the colonial limia dressers abio. Lama bin any. A song by Shea, we yet and dinner the gates in Soro. And ya, we you a mere lamb your check nearly. Be all a song Soro to do go go tini zara. Young Jane did I mawe, humely. We Jeruna sign on lageme, nay sound nibo. Okay, okay, go sound me. Shawnee, we see you, Messi spole emily. Tilone, we need to do three alibas agaris at your zabari. Tilotin in your map, your siazaga, they may shabau. Gonsa de Kuyadore Kama, Ari Gonsa Nago, Gaga Bound, Ladora Piabari. Pioin a ma, Tana Bitain, or we as a gas up Chalai Bari. A didi good night lobby or phone talain or Ninzia, Palulis read the one at Nyasa Piabari. A cool or easily phone Piawari Yada, Dridwai Bolly. And you know, our old door, towns in Yemia Sagari, Piole, Pionai, Nelu, Mintogera, Mini Villa. Mebau, Piole, Piolo Gandabeno. And have we yet? Locama, Piotroniara, Council May, Totterin, along that Coulon, Bombay, Bibi, Babia Yale, Bahama, Biamiao, so Piet Pio Pia Pietore, say the debate, Jangia. Dear, Tori, Yenity, and along thou, Papillo, Tain, anomaly, Mahobula. We ma ho pare, so it up, Bianbiozi Miabau, a jangaro. We ma ho pare, look Bianbiozi Namiabau. Terminal up in Ia dear, we a phone liga, Namedicala the ting, tum tum sore, dilon that line, eh? New Jazza tapio topola apia pare. Lavi lavi, clamming the lavi. Nizziga, phone line, a lobe, and ye order do pia pare. Nay phone, oh, Korea the ten tetaraz out, nay ten phone line, oh, Korea minda lavi, order that out, we got, tuzagao, and ye shimoya do pia pare.
ရောင်းပါတကယ်တော့ကလာမင်းသားနဲ့မထူပါဘူးအသားကတော့နေရီလောက်မဖြူပေမဲ့ခန်းဝန်းတော့ရှိပါတယ်နေရီကတော့ဝတ်ပုံစားပုံအစတကယ်ကိုကိုရီးယားမင်းသားလေးဖြစ်ပါတယ်ဟယ်လို ဝီကကိုရီးယားမင်းသားလေးနေရီအကြောင်းတွေးပြီးတော့ကလာမင်းသားကိုဖုန်းထုတ်လိုက်တာဖြစ်ပါတယ်တဖက်မှာအတန်ကဆက်ဆက်ထွက်ပေါ်လာပါတယ်အမရယ်ဖုန်းကဘီဇီဖြစ်နေရအကြာကြီးပဲကွာဘသူနဲ့ပွားနေရလဲဝီကမျက်လုံးပြူပြီးတော့ပခုံးတစ်ချက်တွန်းလိုက်ပါတယ်စာပြီသူကတော့သူ့စိတ်နဲ့မတွေ့လင်အာမနာတက်ပဲနဲ့စိတ်ထဲရှိအောင်မေးပြတတ်သူဖြစ်ပါတယ်ဒါကြောင့်ဝီနဲ့ဖုန်းပြောလင်အမြဲတမ်းစကားများရလ
ဘလို့ဖြေရမလဲဆိုတော့ချက်ချင်းမစင်စားမိပါဘူးတိုးတော့စီနီယာနင်းစီတင်စားပို့ချပေးထားတဲ့လက်ချာတွေကိုဖျက်ခနဲ့တတိယသွားပါတယ်ကိုမှသူ့အပြင်သူနဲ့ထက်တူနှစ်အချိုးတက်ရှိရဲဆိုတာသူလုံးဝမသိပါစေနဲ့အရာအယုတ်ဆိုးတဲ့ရှော့ပဲနောက်ဆုံးမတက်တာတဲ့အဆုံးအတိပေးရတော့မယ်ဆိုရင်လေအများကြီးရှိရလို့ပဲသိပေးလိုက်ဒါဆိုအများကြီးရဖြစ်သွားတဲ့အတွက်ခံတာသွားမယ်အတန်းနိုင်ဆုံးတော့ပြီးပါစေမြ
ထားပြီးတော့တငယ်ချင်းတစ်ယောက်နဲ့ပါအဲ့ဒါကတော့တကယ်ပါလုံးသုံးဆွဲကြတဲ့ဘရောမမယုံနိုင်တဲ့စင်စီပဲဖြစ်ပါတယ်တခြားအရာတွေပြောင်းလဲသွားပြီမဲ့တငယ်ချင်းလေးပါတယ်ဆိုတဲ့ဒီစင်စီကတော့ဘရောမယုံမသွားပါဘူးပြောင်းလဲမသွားနိုင်တဲ့စင်စီပဲဖြစ်ပါတယ်ဘယ်ကတငယ်ချင်းလဲတငယ်ချင်းကဒီလောက်အကြာကြီးပြောရလားဟောဘမကြာလို့လေမကြာပါဘူးဒီလောက်တော့ရှိမှာပေါ့ဘာရှိရမှာလဲကိုခေါ်နေရနိုင်ဝက်လောက်တော့ရှိရဲ့ဒါတောင်ရှိမှာဘလောက်ကြာအောင်ပြောခဲ့တယ်လဲမသိဘူးဟာမင်းကတော့ဖုန်းရတာနောက်ကြရင်နဲ့တူတယ်နော်အမရယ်ဒီလိုမှန်းသည့်အန်ကဲကိုမင်းကိုဖုန်းပေးဖို့မတိုက်တွန်းလိုက်ပါဘူးအခုတော့မင်းကပွဲစီနေလိုက်တာကိုတော်ဝင်တိုးလို့မရတော့ဟွန်းဘာဆိုင်လဲဘာပွဲစီရလဲပြဿနာလားမရှာနဲ့နော်ဟုတ်တယ်လေကိုဆက်တော့မင်းဖုန်းကအားမမအားတာဒီကမင်းနဲ့အရန်ကိုစကားပြောစနေပြီလေဖုန်းက5မိနစ်10မိနစ်ဆောက်ရတာမဟုတ်ဘူးတိတ်ကိုစိတ်တို့ဖို့ကောင်းတယ်ကိုဘွားမှာဖုန်းပြောဖို့ဒီလိုဆောက်နေရတာမျိုးတခါမှမရှိခဲ့ဘူးဝီကနှက်ခမ်းကိုမဲပြစ်လိုက်ပါတယ်သူကဆက်ပြောပါတယ်ဘသူနဲ့ပွားနေရလဲအမ်ရယ်ဖုန်းနံပါတ်တွေကိုရှောက်ရှောက်မပေးနဲ့ကွာဒီဖုန်းက private အနေနဲ့ကန်ဖို့ပေးထားတာလေဘသူကရောယုံကိစ္စပြောနေလို့လဲဟောတွေ့လားပေါ်ပြီကွာယုံကိစ္စမပြောတော့ဘာကိစ္စတွေပြောနေရလဲအမ်ရယ်မင်းမဘာ short ရှိနေလဲအေးစစ်စစ်နေစမ်းပါဒီမှာအမရယ်မင်းကိုတကယ် deep ဖြစ်တယ်နော်အဲ့ဒါကိုမင်းသိတာမင်းကိုအလေးနဲ့ရည်ရွယ်ထားတာအဲ့ဒါဘာဖြစ်လဲဝီကခက်ဆက်ဆက်ဆိုမိပါတယ်သူ့ကိုတခါတည်းကမှသဘောမတွေ့တာတွေကအဲ့ဒါမျိုးတွေဖြစ်ပါတယ်သူကအဲ့ဒီလိုလေးသဘောထားတာနဲ့ကိုကကဲကဲဆက်ဝမ်းသာပြရတော့မယ့်ပုံမျိုးသူကပြောခြင်းဖြစ်ပါတယ်သူ့လိုလူတစ်ယောက်ကစိတ်ဝင်စားခြင်းခံရတာကိုပဲဘယင်တပားတော်ကောက်ခြင်းခံရတော့မယ့်ကြီးတော်သူမှလို့ဆွတ်ဆွတ်ကုန်ဝမ်းသာနေပြသူ့ကိုပဲအေးတည်နေရတော့မယ့်ပုံမျိုးသူကဖြစ်ချင်နေတာဖြစ်ပါတယ်ဟာဘာဖြစ်ရမှာလဲဒီတော့မင်းကလေကိုကိုတူညီတဲ့တုံ့ပြန်မှုမျိုးပေးရမှာပေါ့နျူဂျန်လောကိုမင်းတင်ပူးတာပဲမဟုတ်လားမတင်ဘူးအဲ့ဒီနေရာကျမကြောင်းမတက်ဘူးအမရယ်မနောက်နဲ့ကွာတကယ်ပြောနေတဲ့ကိစ္စကိုအဲ့လိုတိတ်မပြစ်ပါနဲ့ကွာဒီတစ်ပတ် Saturday မင်းအားရမလားဘာလို့ဖို့လဲဘာလို့ရမှာလဲမနေ့9နာရီလောက်မင်းကိုကိုလာခေါ်မယ်တင်းစမ်းသွားစားမယ် AC စကားပြောကြမယ်လေဘမစားမှာလဲဝိတ်လာခဲ့ပါမယ်ဘာဆိုင်လို့လာမှာလဲကိုကမင်းကိုဝင်ခေါ်ရတာဘာများအပန်းကြီးသွားမှာမဟုတ်လို့လဲမရဘူးကိုလာခေါ်မယ်ကွာမင်းမဘောင်းရှော့တွေရှိနေမှကိုမှမသိတာโอ้บาช่อရှိရမှာလဲဘာရှော့မှာမရှိပါဘူးဒါပေမဲ့တခုတော့ရှိရယ်အဆောင်ပိုင်ရှင်တဲ့အိမ်နဲ့တည်ရယ်အိမ်ကဝိယူဒီမှာအက်ထားတာဒီလိုမျိုးအတန်နေကြရင်ဝိယူတောင်ကြီးကိုပြန်ရလိမ့်မယ်အဲလိုပြောလိုက်တဲ့အခါမှာတော့သူနည်းနည်းတော့ငြိမ်သွားပါတယ်သို့တော့အလွယ်တကူအလျှော့မပေးတဲ့ထုံးစံအတိုင်းပဲဘာဆိုင်လဲကွာအဲ့လောက်တော့လွတ်လပ်ခွင့်မရှိဘူးတဲ့လားလွတ်လပ်ခွင့်ရရှိပါတယ်ဒါပေမဲ့ဝိယူရဆင်ကျင်တာပါလာမကြိုးပါနဲ့အဆောင်ပိုင်ရှင်ကနည်းနည်းမျက်စိထောက်ထောက်ကြည့်တတ်တော့အပြောဆိုသိပ်မခံကြလို့ပါနော်ဝီကနည်းနည်းလေးနူးညံ့လေးပြောလိုက်တဲ့အခါမှာတော့သူကငြိမ်သွားပါတယ်။သိတော့ချင်းတဲ့ပုံမပေါ်ပါဘူး။တော်တော်လေးအထွန်းတော့မတက်တော့ပါဘူး။ပြီးရောကွာ။အဲ့ဒါဆိုကန်တော်ကြီးတွေက Royal Garden မှာ dim sum စားကြမယ်။မနေ့9နာရီလောက်ကလေးကကိုရောက်နေမယ်။မင်းရောက်အောင်လာခဲ့နော်။လာဖို့ရောအဆင်ပြေပါမလား။ပြေပါတယ်။ဝီအရောက်လာခဲ့မယ်။ကဲဒါဆို good night နော်။good night bye bye ။သူကဖုန်းချသွားလဲဝီယာပခုံးတွန့်ပြီးတော့နင်းစီကိုပြုံးပြလိုက်ပါတယ်။နင်းစီကချိန်ဆက်တီပေါ်မှာလက်ပရင်နဲ့ဝီယာကိုသဘောကျတဲ့အပြုံးနေနဲ့ချပြီးတော့ခေါင်းတဆက်ဆက်ညှိနေပါတယ်။ညှိတဲ့အစင်နေရာစလာပြီမလား။အစကတည်းကလမ်းကြောင်းတလန်းစီထားပြီးတော့သွားဝီယီ။ဖုန်းကိုအချိန်တစ်ခုသတ်မှတ်ပေးထားလိုက်။ဒါမှမင်းရှော့ရီမရှိပါလေ။ဘလို့သတ်မှတ်ပေးရမှာလဲ။ဒီအချိန်ကြမှာဆက်ဆိုပြီးတော့ပြောထားရမှာလဲ။
บ่ได้แม้ป้อติ้งย่อตัวมาเปียวเนี่ยกว่าในยะเมียทีวีซีรีส์จีเดมันตีอ่อนเอาไว้จำมาเสร็จมาละอะเราเราชิบซีเราตัวตัวมาเปียวเราเนี่ยลิช่างว่าเราจะรอโซบายสับซีบ่โซโซเอเดเดอะเราจะโซโซสับบ้าโซบิโอเซนายมาทุกอย่างเชื่อไปทางไหนบ่ในยูเราใช้ไว้มาคุยจีนี่เลยซานี่เลยเออเราเลยว่าลีเนี่ยเนี่ยเพราะว่าเราเนี่ยบอกว่าเดี๋ยวที่ชิชิเนี่ยแลนเชนทางไหนบ่เอามาเสียเงี้ยมาลิ วิ่งก็เน้นสิ่งสกัดเปลี่ยนแปลงการเงินในป่าเลยเนื้อเลี้ยงมาหนุนยันเนี่ยเปลี่ยนนี่เนี่ยหนุนยันเราสกัดเรื่องสุดท้ายตัวนี้มีก็จะเล่าบ่เนาะนับวิ่งก็ลูกสุดสุดสุดจะจีเจเดมาที่ที่เปลี่ยนแต่ยังว่าจะเล่นไปอย่างมีอย่างมีบ่เลยเนี่ยสโลงก็วิ่งก็จะยังเรื่องกูจะไปไหนตัวเรื่องเปลี่ยนไปเลยเนื้อสิ่งก็จะเช่นทับวันไหนเด็กเข้ามาเราใส่ใจจะเช่นเนี่ยก็ยังไงแต่ทบทวนลาวาเลย แต่เนี่ยเอาเธอแค่ด่าไม่งั้นก็อยู่แล้วด่าที่ยังเนี่ยสมัยจ้าเนี่ยสิ่งที่เธอเลี้ยวบ้านใส่ไปอย่างนี้นี่บ่เลยฮะแต่เนี่ยอาจจะไม่ตัวนี้เอาก้าวิ่งอยู่แต่เนี่ยเอาเชลล์บ้านมาล้างรูปวิจิตรมีบ่เลยแต่จอมพี่นายมูรุเชื่อมาเลยแต่ส่วนวิ่งก้าวตัวก็อยู่แล้วด่าละอยู่แล้วนี่เราไม่เข้าใจที่จะว่าเลยแต่ช่วงตัวเรื่องอยู่แล้วไม่เข้าใจที่จะว่าเลย เฮ้วิ่งท่าจีเซ่เช้าไหนคุยนี่วิ่งเนี่ยชาวบ้านเนี่ยคนไหนที่วิ่งเช้ามาล่ะดีไม่มาหรอตีรถมาเว้วิ่งก็จะโกลงโดนทุลงโน้ปัจจัยอะไรจะรู้จะเอาแข่งอะไรมาเนี่ยลงปุ๊บปี๋เอเอเอเนี่ยเอาเนี่ยลุลงโน้ลาบารีเนี่ยลงก็สบายใจไหนก็เล่นจีมีปี๋ให้คะแนนพี่ตัววารีนายเล่นจะเนี่ยเช้าไหนคุยที่ดีอยู่เนี่ยพี่นายวารีวิ่งก็สองสวยเพียงเนี่ยก็จะบอกเล่นจะจังคงชาลายบารีปีรอมาแมนดิงก็บอกการสิจูดคือสวยอยู่
ပြီးတော့ခါထောင်ရင်နဲ့ခေါင်းတရံရံနဲ့អော်နေပါတယ်။ဟမ်ငါမကဲရင်တော့တေဝယ်ရှိတော့မှာပဲစိတ်ကုန်တယ်စိတ်ကုန်တယ်ဘယ်လိုလို့အပြည့်ရွှမ်းချိန်ရတော့မှာလဲ။စီနီယာရေးလှုပ်ဆန်းမအောင်တင်းစန်းသွားစားမဲ့ဝန်စားလေးရွေးပေးစမ်းမအောင်တော့ညကလေးကလည်းမပြင်ဆင်ထားမိဘူးကွယ်။ဘယ်ပြင်ဆင်ထားမလဲဖုန်းပြောရင်းနဲ့အိပ်ပျော်သွားတာမလား။ကျုပ်တရင်နိုးလာတော့ရှင်ဖုန်းပြောတော့မဲလေမနက်9နာရီအထိပြောနေရလေ။ဟုတ်တယ်ဟုတ်တယ်နေရီလေးဇွတ်ချခိုင်းရတယ်နင်းစီကဝိရရဲ့အဝိသတာကိုဖွင့်ရင်းရွေးရင်းထဲမှာမျက်ဆောင်တစ်ချက်လန်းထိုးပါတယ်ဘာကိစ္စချခိုင်းနေရသေးရတော့9နာရီထီတောင်ပြောနေပြီးတော့များ6နာရီလောက်ထီကိုဆက်ပြောလိုက်ရောလေသွားအိတ်နေသေးတယ်အခုတော့ချိန်ထားတာနောက်ကြပြီပေါ့နောက်မကြပါဘူးအေးဒါပေမဲ့ရှင်သေးပြေးရှင်ပြေးပြရတော့မှလေအလှရေးလည်းဇင်းပြေးနေပြေးပြင်လို့မရတော့ဘူးတော်သေးရပေါ့အသာအယမ်းဖြူတယ်မိမဖြစ်နေလို့ကဲကဲကဲဒီနို့နေအောင်ကိုကျက်လေးနဲ့ပန်းရောင်စကက်လေးပဲဝတ်သွားလိုက်ဖနက်ကတော့အဖြူရောင်စီးသွားနှက်ခမ်းကိုလေးဂလော့စ်လေးပန်းရောင်လေးရွှဲရွှဲလေးစိုးလိုက်ကွာမျက်နာကဒူဝေးရိုက်အိုင်းရှယ်ဒိုးတင်တာကတော့ကားပေါ်ကျမှလုပ်ပြီးတော့ yes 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 ပြီးပြီးပြီး3မိနစ်ပဲဆောက်တကယ်ဟုတ်ပဲဝိအလားပြန်လာဘာမှမကြပါဘူးအသားဖြူပြီးတော့မျက်နှာမှာဘာအဆက်ပြောင်းမှမရှိရဲ့အသားရည်လာပါသူတို့ရဲ့ကုသိုလ်ထူးတိုင်းပဲတော်နာသုံးပြီးတော့နှုတ်ရည်ကိုပုတ်လင်းလိုက်ုံဖြင့်လင်းလက်ဖြူဖွေးထားတဲ့မျက်နှာကိုပိုင်ဆိုင်သွားပြီးဖြစ်ပါတယ်ဝိကအနည်းစီပြောသလိုပဲကားပေါ်ရောက်မှမျက်နှာကိုတူဝေးရိုက်ပြီးတော့အိုင်းရှယ်ဒိုးတင်ရပါတယ်မှန်ဝိုင်းလေးထဲမှာပေါ်နေတဲ့မျက်နှာလေးကအခုမှပဲခက်ပြပြအလားကိုပြေစုံပြီးတော့လင်းသွားတာဖြစ်ပါတယ်ခေါင်းကိုလည်းကားပေါ်ရောက်မှဖိပြီးတော့အိတ်ဆောင်ရည်မွေးကိုပါထုတ်ဆွလိုက်ရပါတယ်ဒါဆိုရင်တော်တော်လှသွားပြီဝီရီကအမှန်တည်းကကိုကိုကိုဂျင်းနဲ့စွာတစ်ချက်ပြုံးကြည့်လိုက်ပြီးရဲ့နောက်နိုင်ယုံငုံကြည့်လိုက်တဲ့အခါမှာတော့ခုနှစ်နိုင်ထိုးဖို့9မိနစ်သာလိုပါတော့တယ်ဒီချိန်ထဲကဆိုင်ထဲမှာရောက်နေပြီဖြစ်တဲ့ကိုတီကြာကဖုန်းနဲ့ဆက်မအောင်ဆိုတာကြောင့်သူမဆက်ခင်ကိုကဥအောင် message ပို့ထားလိုက်ပါတယ်လာနေပြီလမ်းမှာဆိုတဲ့ message ကို "तू ကငါရောက်နေပြီ"လို့ခက်ပြက်ပြက်ပြန်မဲပို့ပါတယ်အဲ့ဒီချိန်မှာပဲနေဤထံကဖုန်းဝင်လာပါတယ်ဝီရီကဖုန်းကိုဖွင့်ပြီးတော့နားထောင်ရပြန်ပါတယ်ဝိအိတ်နေလားသူ့အတန်ကနည်းနည်းအိတ်ချင်မှုတို့အတန်ပဲဖြစ်ပါတယ်သူ့အကြောင်းကိုဝိသိပါတယ်အိတ်မနေဘူးဆိုရင်တခုခုသွားစားရအောင်လို့ခေါင်းမှဖြစ်တာကြောင့်ချက်ချင်းပဲအားလေးရှာလေးအတန်နဲ့အိတ်ချင်မှုတို့အတန်ဖမ်းထားလိုက်ရပါတယ်အိတ်နေတာပေါ်တင်ကြီးကိုလိမ့်နေတဲ့ဝိကိုကားသမားကနောက်ကြည့်မှန်နေရနေပြီးတော့မျက်လုံးကြီးပြူပြီးတော့လှမ်းကြည့်ပေမဲ့မသိချင်ဟန်ဆောင်လိုက်ရပါတယ်ကိုလည်းခဏတော့အိတ်ပျော်သွားသေးရဲ့အခုမှပြန်နိုးလာတာဘိုက်စာနဲ့အပြစ်မှာမဟုတ်သွားစားမလားလို့အဲ့ဒါဝိကိုလမ်းပေးတာစားတော့ပါဦးနေကြီးရဲ့အရန်အိတ်ချင်နေလို့ပါ။အော် sorry ကိုကဝိအများစားနေမလားလို့ပါ။ဘာစားချင်လဲကိုလာပို့ပေးမယ်လေ။အင်းလေးဖက်ထုတ်ကြောင်နဲ့ရှမ်းခေါက်ဆွဲစားမလား။နေပါရပါတယ်။နောက်မှစားပါမယ်။အခုအရန်အိတ်ချင်နေတယ်ဖုန်းထပ်မဆက်နဲ့တော့နော်။ဝိဖုန်းပိတ်ပြီးတော့အိတ်တော့မှမလို့။ bye bye. okay bye bye.သူကဖုန်းချသွားတော့မှာပဲဝီကြီးကတက်ပြင်းကိုဟင်းကနေမြေအောင်ချရပါတယ်။အဲ့လိုနဲ့ဝီကြီးကချင်းဆိုထားတဲ့ Royal Garden ကို15မိနစ်တိတိနောက်ချပြီးတော့မှရောက်တော်မူပါတယ်။သူကတော့ကံဘက်ကိုမျက်နှာမူထားတဲ့ဇပွဲဝိုင်းတစ်ခုမှထိုင်ပြီးတော့ဝီကြီးကိုစိမ့်ပြင်းနေပြီးစိုက်ကြည့်ရင်းနဲ့စောင့်နေပါတယ်။ဝီကြီးကဘာမှမဖြစ်သလိုမျက်နှာထားနဲ့သူ့ရှိရခုံမှာဝင်ထိုင်နေရင်းနဲ့မှ
Sorry, cuma nenek nak cari tuan. Bah nenek nak cari le. Mee nenek nak sedi di nak cari. Bah filo nak cari ni ale. Xian lu guo ban ga shi yan hao pu xian. Guo ban ga ma xian wu li ya bu tai ta li. Kona nai qing ta yan chao nai kui lao ga a san chuo cha ma bo. Guo duan mei ni ya ne lan ma zha mei qing ne ni chuo ma right time pian ma bo em rei ye. Di ma right time pian xian ne zema lou ge sa zha ga biu bu qing ta ma hao pu li. De lao li dang xian nam le nai la. Nahale pilo meo menen na se di di ngou dou tai biu sao ni ya bo. Me mo lu de lao ti khan ni ya bo em rei. Guo bua ma men lao be mei ma o ma ti ma khan bu. A ra wo lo men yong tha bi. Gay, she a go ye do tea gown, not hamala, a sa samala, tama by sunny vision. We ye casses up your dua yijan to all my own in a tenza sighting nibari. Bioma, heck net to say ye be all, gown pipes and cayenne bari. We got two mere sound to tattoo be all, wait our gong and copy all, go size and ario, go by the shrima bari. One nylon petto, nylon bazon, and I don't wait happy. Natal say on all, be all one nylon labia, bazon petto jaw, jack you. Cream pouch the other way. Coffee the old shiwa pa mama le. Emre, me a de keo up down ke liwe no, yen se bo gao ne. De ka li zaro le mong bo gao ne. Hau de la. We ye a yema sai han li kepo po a me o duwa suzu shita we sai chini ba re. Me o go se wen zara eri bongzan ni zao me emre. Me en bongzan a yen attraction shi ye. Attraction lo ma ta be ne go attraction shi ni ya. Ara o go a yen sui la ni bi. Me ba lo pishin bi ma le. Pishin bi nai ma re. Shin to mom, three pian lily, and also a little pissy at Tom Shido. A repuri have a poop your attraction pianisia, Emre, eh? Da goes a tema, side down, dummy piany and yaila. Tamam hope the guest singing a piony as a gala. Shin tins in the Lorate. We got the gave it to a gum sign at Awau. Nya a piatara down by gala de guinet sala with piabari. A yen la tabby tarry coffee net ogo you be all, quago, piensin pure down yago. Duga, shum shum a minute, sighty look nibari. Me wo asa sa bo kore miya tini ya la emre. Asa sa bo ma kolo shina ba lo po ko a le. Me wo yi za sa ka piyo bo ko ra. Ba shen. Di lo bivyen tao ma po la ra. Lady Cobra. Mui hao piyo ma li ye. Da zao me wo tam min sa niya. E bo za ma Lady Cobra so yin. Shina asti wo sa a ta wo miyo me. Do di mui hao di li. Ha ha. Say later emre ye. Me a da cha me maari ne ma du re cha ga ar hari we. Go so me pe po we ma li u. Me wo da ni da cha a yame suwe la ni bi. Di ma emre. Meo go lilin and abyome, meo go today. We got any madilos a gamu tiali melu mion tabi pippi melee. Together and talare camaro, mainly pippi, Nenero Oto and then Pietobari. A saga, aya paya sala melu matai tinsani odao, hoti bati masana no bene, todi dodi piani bari, tao duale jamie hene. Today, Biolo, Samoa, Amajoro, Piamatovane, Emre. Kuwa miye ejen pongzan liu be ate sueni lu ba. Lulu le le ta sa ba. Miu jia da to li sa niye po me. Ba le. Mani niya niya za ma sa be ne. Daya lu ta la. Ho la. Wee ya tu o miya saan te chet hoi ne. Nae no bison te pegu du ne nye biyo. Beza te tuan lai ba re. Alla ya la shi lai da. Emre sa la le sa. Ko za gao le. Lina na tang bi ba no. Eri jim sa ni ne tu. Ko za gao le. Miye ne o miu cha bi lai ba. Ko me balo miya le wee. We got Patamaro, two minari, see them be up Yomlo with your barri. Dodo, by Sania, or Sagan, she will be my Jordan hour. Doda, me gon' piano like barri. She are all tomorrow, Balumile. Right, Ari me gon' lose and low, Ari me gon' me gear. Meola, meo Balumile is raw. May I go to a putamia main lady, ma, same as I would counsel my emery. May my hand some machine, you darn a puellin, a chosen as raw mute, by young Sima machine, me a bones and go washing corner. Tima Tizan Emre, Ta Balile. We got to Topiare Yali, Milayare Camaro, Shinema Egan Pillow Dawari, Tupiare Yaliga, Tune we sat in Dison Gare Nidonga, Tulane Time Bio, Pilta Dwari, We Ganga, Sadoli Piapari, Tuga, Sadoli, Loyan Piane, Pionti Mibio, Mamila, Mamia Wa, Shin Taita Dwagare, Tamaya Sadoli Belli. Hote, Eric Tingaria, Mio, Sawinza Dwagare Emre. Bazadoma, Namem Cordabi, may Ariza don't lean it, mean it a jan like day. Meo cluster coop here to Azi. Shone at Tamata de Gabuga Yum in Bones and Leo, Erigria, Swell and Dwagia. Mena Zaga, Biozili, Mia Bobby or Simmons Abo Gangli Surround, Digiare. Meo go to get Timianure Emre. Tizay Maro, when we let a daughter in Yinduabi Mo, we got at the Netolana Mari. Duga, we go to Shime Magnati be all. Emre, may go up here to Kuro Biba. Papi Biamale. A pili, today's already a people. Oh, Pagisa Biamale. She and Tria sign, she will pee Biamala. Masai Maugua. Go my Ailus Ada machine, Tiene, Ailusagari, Mempioza Mane.
ကိုချစ်ကိုမင်းမယုံဘူးလားအမရေဒီလိုကြတော့လေဝီမဖြစ်နိုင်ပါဘူးသူမျက်လုံးတွေကခိုင်မာတီချာမှုနဲ့ရရင်ပြတ်သားနေရဖြစ်ပါတယ်ဒါဟာသူရဲ့ခံစားချက်အစစ်မှန်နေဆိုတာဝီယုံကြည်ရပါတယ်တော်တော်ရှုံမာတယ်ဆိုတာလည်းပြန်ပြောချင်ပါဘူးဒါကြောင့်မို့ဝီမှာအကြိုက်ရိုက်နေရဖြစ်ပါတယ်ပြောလေအမရေရှုံလားရုံနေမလားမင်းလည်းကို့အချောင်းတီမှာပါကိုဘယ်မိမအောင်မှာဒီလောက်မပတ်သက်ဘူးအမရေဒီတော့မင်းက
တင်းတလောက်ယုံပါတယ်ဒါပေမဲ့အချင်းနေဦးတော့မယုံကံကြမ္မာဦးတော့မယုံကို့ကိုယုံကြည်လိုက်ပါအမရေတဆူအားလုံးကိုမင်းစိတ်ချလို့ရသွားပြီကို့မင်းကိုလက်ထပ်ဖို့အတီးပါဆုံးဖြတ်ထားတယ်ဒီတော့မင်းကို့ကိုလေးလေးနက်နက်စဉ်းစားပေးပါအမရေနော်လို့ကို့ကိုပြန်ချက်ပါနော်ပြန်ချက်မယ်မဟုတ်လားအမရေကျမစဉ်းစားပေးရစီအောင်ဟွန်းစဉ်းစားမယ်ဘယ်ချိန်ထိစဉ်းစားမှာလဲဒီမှာအမရေ3နှစ်3မိုးစနစ်တွေ87ရာစုမှာကျန်ခဲ့ပြီနော်အဲ့လိုမျိုးတော့မလုံနဲ့ပြီးတော့လူတယောက်ကိုချစ်ဖို့စဉ်းစားရဲဆိုတာတိတ်တော့အလုံးမဟုတ်ဘူးနှလုံးသားမှာစဉ်းစားရဲဆိုတာမရှိဘူးစဉ်းစားရဲဆိုတာအုံနောက်ရဲ့အလုပ်ကိုမင်းကိုချစ်ခဲ့တာဘာစဉ်းစားတွက်ချက်မှုမှမပါဘူးချစ်လို့ကိုချစ်တာအဲ့ဒါပဲအမဲရှင်းရယောက်ျားလေးလေးဘာစဉ်းစားစရာများရှိလို့လဲဟာရှိတာပေါ့မင်းတို့မိန်းကလေးတွေအဲ့ဒါခက်တာပဲယောက်ျားတွေကိုများချင်းချင်းတူတူမူးယင်ပြီးရောတွေးသမျှမိန်းမလိုက်ကြိုက်နေတယ်များထင်းနေရလားယောက်ျားလေးကြီးကလည်းစဉ်းစားရတာပဲကွာကိုချစ်တဲ့မိန်းကလေးတယောက်ရဲ့ရာဇဝင်ကိုစုံစမ်းရတာပဲလေလူလူချင်းအတူပဲမိန်းကလေးတွေတွေးတင်တယ်လို့ယောက်ျားလေးကြီးလည်းတွေးတာပဲအဲ့လိုတွေးတဲ့အကောင်တွေမှအများကြီးပဲရှင်လည်းတွေးတာပဲပေါ့ဟွန်းကိုမတွေးပါဘူးမတွေးဘဲနဲ့ကိုမင်းကိုချစ်တာမင်းအကြောင်းကိုဘလို့သိမှလဲအမရေမင်းကတောင်ကြီးရလာတယ်ဒီမှာအဆောင်နေရယ်ကိုရဲ့ partner angle ရဲ့ secretary ရုပ်ချောတယ်စတိုင်ရှိရယ်အပြင်ပန်းကြည့်ရင်တော့ပွင့်လင်းရိုးသားတယ်ဟန်ဆောင်ပန်ဆောင်မရှိဘူးလို့ထင်ရတယ်အမေအမေဘာအပြင်းပန်းကြည့်ရလဲကျမတို့တောင်ပေါ်သူတွေကဟမ်မဆောင်တတ်ဘူးရှင့်အေးပါတိပါတယ်ဒီကလည်းသဘောကိုပြောပြတာပါကိုတိတာအဲ့ဒီလောက်ပဲအမရေမင်းရဲ့တွင်ပြင်မှုရာတွေကရိုးသားဖြူစင်နေဆိုပေမဲ့ဟန်ဆောင်ကျင်တဲ့သူအဖို့ဟန်ဆောင်ထားလို့လည်းရတာပဲလေအရာတွေကအပေါ်ရန်ကိစ္စတွေပါတကယ်အတွင်းသဘောကိုဘယ်သူမှအကဲဖြတ်လို့မရဘူးအရာတွေကိုကိုကဘာမှမစင်စားထားဘူးမင်းရဲ့နောက်ကြောင်းကဘာမင်းရည်စားများလားမများဘူးလားဆိုတာလည်းကိုမသိဘူးမင်းကိုဒီအတိုင်းပဲချက်ခဲ့ရဒီလိုကြတော့လေသူ့ရဲ့အပြောကဝိယီကိုချီနူးနှစ်သိမ့်စီပါရယ်အချစ်ရည်တစ်ဖက်ဖက်ရှုံးလက်နေတဲ့သူ့မျက်ဝန်းလေးကိုရင်မဆိုင်ရဲစွာနဲ့ခေါင်းငုံထားမိပါရယ်ဒီလူဟာဘယ်ဘက်ကမှပြောစရာမရှိတဲ့လူတစ်ယောက်ဖြစ်ပါရယ်သူ့အနားမှာဝိယီထက်အစာပေါင်းများစွာသားတဲ့မိန်းမတွေလည်းဝိုင်းဝိုင်းလျောင်ရှိနေပါရယ်အဲ့ဒီတဲကမှဝိယီကိုဓာတ်ကြသွားခြင်းကဝိယီကံကောင်းလေတယ်လို့တယုံလုံးကဝိုင်းပြီးတော့ပြောကြပါရယ်သူနဲ့သာလက်ထပ်လိုက်ပြီဆိုရင်တော့ဘဝမှာဘာမှမလိုတော့လောက်အောင်ကိုပြည့်စုံမှုတစ်ခုရသွားပြီလို့အားလုံးကထင်ကြီးပေးကြပါရယ်တကယ်လဲဝိယီရဲ့ဘဝကတသက်လုံးမတောင့်မတမကြောက်မကြောက်ဘဝကိုပိုင်ဆိုင်ရတော့မှာဖြစ်ပါရယ်ဒါဖြင့်နေရီဆိုရင်ရောနေရီဒီလဲဘာမှပူစရာမလိုပါဘူးရောင်ဝါလောက်ကြီး high boss ဖြစ်မနေပြီမဲ့သူ့ဟာသူတော့မြင်မာတဲ့အနေထားမှာရှိပါရယ်သူနဲ့လက်တွဲလို့လဲဝိယီဘဝကနှိမ့်ချဆုပ်ဖြတ်သွားစရာမရှိပါဘူးအဲ့လိုတွေးနေတော့မှာပဲအမရယ်ကို့မချစ်ဘူးလားကျမကဘလို့ဖြေရမှာလဲကို့တခုခုတော့ပြောပြပါအမရေချစ်တယ်လို့မပြောနိုင်သေးတဲ့တောင်မှကို့ရင်ထဲမှာတွေးလိုက်တိုင်းကျင်းနဲ့ကျင်းနူးနေရမယ့်စကားတခွန်းလောက်ဖြစ်ဖြစ်ပေါ့ဟင်ပြောပါလားဟင်ကိုကမင်းအတွက်ထူးခြားတဲ့လူတစ်ယောက်တော့ဖြစ်စေချင်တယ်အမရေဘသူနဲ့မှမတူတဲ့ထူးခြားတဲ့လူတစ်ယောက်ပေါ့ရှင်းရထူးခြားပါတယ်โอเคထက်တူမရှိရထူးခြားသူနော်အဲ့ဒီမိကုံးကိုတော့ဝီကရူးချင်အောင်ဆောင်ပြီးတော့ပြန်မဖြေပါဘူးအသာလေးပဲပြုံးနေတာကြောင့် तू ကစိတ်စိတ်ငြိမ်ဝန်ခံနေဆိုတဲ့သဘောမျိုးနဲ့အဲ့ဒီအတိုင်းမှတ်ယူလို့သွားပါတယ်အမရယ်တခါတော့ယုံကြည်ထားပေးပါမင်းကိုကိုတကယ်ချစ်တယ်အလေးနဲ့ရည်ရထားတယ်ဆိုတာပဲဒါကြောင့်ကိုအချစ်တီးကိုခက်ပေါ်ပေါ်တော့မစင်စားလိုက်ပါနဲ့မင်းကိုတခါလောက်မေးချင်တယ်ရှာမလားရတယ်မေးပါအရင်တော့မင်းမချစ်သူရှိခဲ့ဘူးလားရှိခဲ့တာပေါ့ဟုတ်လားတောင်ကြီးမလားပေါ့ဘာဖြစ်လို့ပြတ်သွားလဲသူကကျမကွယ်ရမှာနောက်တစ်ယောက်ထထားရလေသစ္စာဖောက်တာပေါ့ရှင်အဲ့ဒါကြောင့်ပြတ်သွားကြတာမင်းကဖြတ်လိုက်တာလားဖြတ်လိုက်တာတော့ကျမကပဲဖြတ်လိုက်တာအသေးကွဲတော့လေကျမပဲကွဲတာပဲမင်းကအသေးကွဲဘူးတယ်ပေါ့ကွဲဘူးတာပေါ့ဟုတ်လားမင်းလိုမိန်းကလေးတယောက်ကိုအသေးကွဲအောင်လုပ်နိုင်တဲ့သူမျိုးမြင်ဘူးကျင်လိုက်တာမြင်ဘူးကျင်ရှင့်ဆက်ယုံကမန်နေဂျာကိုကြီးဆိုတဲ့စကားကိုပြောလိုက်ချင်တာကတော့ဗစက်ကိုရားနေတာပဲဒါပေမဲ့တင်းတင်းစိတ်ပိတ်ထားရပါတယ်ဝီကခက်ပြုံးပြုံးလုပ်နေတာကြောင့်သူကအဲ့ဒီပုံစံကိုပို့ပြီးတော့စိတ်ဝင်စားဟန်နဲ့မိကုံးထထုတ်လာပါတယ်အသေးကွဲခဲ့တယ်ဆိုတော့တော်တော်ခံစားခဲ့ရမှာပဲနော်ကိုအဲ့ဒီစကားလုံးခဏခဏကြောက်ဘူးတယ်ကိုယ်တိုင်တော့မကြုံဘူးအခုကိုချစ်တဲ့မိန်းကလေးကအသေးကွဲဘူးတယ်ဆိုတော့အံ့ဩစရာပဲအသေးကွဲတယ်ဆိုတာဘလို့အရာမျိုးလဲအမရယ်ဘလို့ခံစားရလဲ please ပြောပြပေးနိုင်မလား
nên lúc thằng lùm mà gào nào rồi mẹ mẹ, lão cái gì à, cô trợ chỉ cho anh ấy, bà lú lú xem mập biểu, thay mẹ, à thế chỉ biết thằng quen nhiều này, biến gì à gào nào đấy, à thế quen nhiều, chú đi report đâu mà trên nào, nào đó report trên này à đấy, à lúc chụp này à thế quen rồi mà về, nên anh khen sao lú gào đó à, em rồi, mẹ à thế quen à đâu, xem mà gào mày mẹ, mẹ sao rồi, chỉ chút cho mày, chỉ gào miễn xin anh em quen nhiều chỉ bà lú mẹ, đã bỏ, lú số là cô này trên nhà là về đi, hậu đã bỏ. Mẹ nhà cô lô lùm nhau này về thay đàn nào cô này sẽ dạy mẹ nhạc xong gì ra bỏ em rồi. Thì giờ đó liệu cô tên thả mẹ em rồi nó, chân đi mà mẹ hồ cô rành bèm bế chân lộ. Thật bỏ bê, tiền cháu hẳn lý. Ok, mẹ hồ cô lại bộ mà nó, chào rồi mẹ nhìn này. Ừ mà, mẹ nhìn nó bảo. Tu à lê, trên này toàn hẳn này, ta bỏng bí ổ vi tàu khó bí ổ bí chân lại bà rì. Ấy nào tu cá này về vi yu ở sáng thịt bèm lại bộ bí bà rì. Tu ở chi à ra, trở rồi yu trên này tên này xì bà rì. Vì cô nấu sợ đẹp chí rô mà, xôn lẹt đào bà nì bà rì. Tu à vi yu lẹ chăng lì lâu khe bí ổ, trở đạp dạ nấu sợ bà rì. Vì à lê gà rì ổ ngông bí ổ, tu ở bèm bí ổ nấu sợ lại bà rì. Bye bye em rì. Ừ, bye bye. Drive safety. Ok, see you. Tu thật đó mà, vì cả sinh năng lông bò bà giòn ấy, ở sau này ở huyện kia vào đấy, vì bây giờ là để chơi mà cô này khoe phía trà cháo, để chỗ ở sau tuổi cả, ấy nhà cả đang mà thả đi vào, nên gì cả đang cái tiền bò mà với chú trâu này, ít sinh năng đi vào đấy, vì huyện là ra cô, sau bò gà này cho chị bị ó, ở sinh bị cái là, bị vào đấy sinh nhà ấy, tu ở đó vì yêu phun bia lại bị, thiên đó thiên đại, sau sau sinh tiêm sinh chơi bị ó, mình là chơi nhau đàn này phun bia rồi mấy số rồi, thì ở sinh ba bia cái này, sẽ đi vào đấy tâm mà bị cái là, ấy lừa rồi mà bia cái. Tại sao bạn lưu biểu kê lê? Bạn lưu mà biểu kê? Tu à lê ở trên mà biểu bảo xin ổ đất khu biểu biểu mẹ nên gì? Châu lý, nây nè truy nè dây mà số giang hoa ổ tử dì à rè. Giang hoa nè truy rô nây ổ tòa biểu tử dì à bè nhó. Ở rà bạp chê lô lê mẹ tìu. Ở rà ở tế chi nì lô bò vi? Ở tế chi ế? Hâu là? Hâu tế. Ê lô ở tế chi à mì hoa chê chà bà rè. Nhà tô áp chê ở tế quê rè lù tên nào mà chú trang khán thà này cả, bông tơ này bây giờ chỉ là làm nhiều bao quá. Nào lúc đó mà na chơi mua bộ khán giả này cả, tên là xong rồi đấy. Ai đó tên là chỉ đoán đấy, tên chỉ đoán ở chỗ nào lúc đó mà chơi yêu chơi bộ bây giờ nia sản đoán đấy, ai đó bảo về. Chú bắt đầu chơi làm lên, chơi chơi này lúa chơi bò. Này ông sờ chơi chơi này khác thế, đặc biệt là này ông sờ chơi lại bò. Ai lúa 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 bây giờ mà lên, ai lúa mà lúa chơi nó đi chơi này trái mấy sờ đoán lại nó. Mà lúa chơi này lên. Hầu đây lì, đi bông ra đại số, này giờ này xin ông nhìn em nhận propose lâu đâu mà về, ở đây giờ bây giờ ta tạm mà sống phía này, đi lâu về xem nhau này toàn này mà về vui vậy, này giờ luôn, anh nhìn chị đang bây giờ đi lâu về toàn này bỏ, cái, sau sau gì ông nào cháu xí ở trên này, bây giờ chân lâu đi giờ lần này phía đi làm hậu là, say cô bà về thao vui, đi bài đi về toàn bỏ quá, chắc hẳn lì mà cô à mà sống phía bên này, anh xem sống phía bên đó này, cái này là gì đấy quá. Vì gà, ở đây giờ gạo thao khen hẹn này, gạo đã sơ sơ nhìn mì bà rì. Trên kia lấy, ở trên gà là đất khu ở vì yông bà rì. Ở trên gà là đất khu mà vì chế khe bù rì. Ở trên đất khu ở trên mà về, ở tế quê kê bù rì. Bí dọ lấy, ở trên đất khu ở trên mà về, nà lông tao cú giá bí ở lưu nèo gô, đập dài nè lô lô xong đuôi kê à rạp chế bà rì. Ở đây đó, ở trên gà là đất khu khu mà lấy. Nên gì hò chất thâu thả ra mà mà bảo ủ. Xong hòa gà, vì gồ sân ní ní mà nà sơ sơ đêm sáng lại dưới bì ọ chế khuyên bàn ghê tà lô. Này gà lê, tà ní ngu ní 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 lê kênh tà khu yê. Xe nhẹ y chân ní, dà bàn sáng lì tà sáng mà, ní lê xa chú yà ní bì ọ. Tùm yà tàu yu xin xin mê phuyên hạ bìa kê bà rì. Tù à rô, xa gà rê gà, vì gồ, chú lù mà chất yì bìa mẹ vun ní ní chì bì ọ. Tù ch chỉ bên sai lý của huy cả cô bà ta về giao lại cái gì phía lý ông, ở trên chỗ giao nên này tôi cả huy là bảo chỉ chú bà ấy, tôi cả rồi xong hoa lùm hậu bên này huy vừa xa sai này à xa, ở trên bị biểu chỉ chú ra tôi lấy phía bà ấy, huy xem là này, hậu thank you, huy bà xem lên, huy mama cho bảo, ô, con mẹ chân ta lâu lại bảo nó, à đã số xa con nào cô mà bị mẹ nó, tôi à con nuôi nhà nhà rồi cô huy mà bị bà ấy. Tu chỉ là ra đi lộ sáng sớm như rico em nhớ là sáng đi chợ phía hàng chục bà ấy đi học cô đi lộ đi học cô hồ lô này sáng cao ông biến sinh biểu mà bị bà ấy sáng sớm rồi là cái camera đó sáng hiện tại này bà về tu ở sáng biểu là phía bà ấy ví dụ cô sáng chắc không là biểu chân này ấy sáng ở trên cái camera đó ví dụ cái này đang nghe phía tòa bà ấy sáng rồi cô tu này hàm biết yêu sáng bị mê lệ lại cái đó này đi trong chân là bà ấy thì giờ gạo trên này chay lên mèo mèo lên tháo bì mèo lên, trước kia này nát tháo này cả mà rồi, xin không đàn này này mèo này bị sủa cú à cú tì vào đấy, phía lì này, cú vui vô chết đấy, tôi tưởng à khát đồ đồ lì cho là vào đấy, vui cả sao lại sao rồi cú yêu thì yêu chân toàn như này, bây giờ nhà chàng cú mèo lông say chân đi vào đấy,
ตัวเลยอาก็ถอดตรงนั้นอยู่หมดมาตัวเห็นเนี่ยสมบูรณ์ว่าวุ่นยิ่งแต่มือก็ไม่ได้แต่เด็กวิ่งก็เขาเนี่ยลีมอบอยู่ตัวจิมมี่ไปตัวอาวิ่งก็เนี่ยมีงี้นี่เนี่ยมีคนนี่เนี่ยใส่จิโร่นี่ไปตัวจิริก็จิยงยานเนี่ยตัวเชก็เข้าใจลูกยาวไปก็จะคุกคุกเปลี่ยนเปล่าวุ่นยิ่งซาลีตัวอาวิ่งเยอะสักเอาให้คะแนนสิไปวิ่งก็เลยตัวยิ่งจะเอาไล่เปลี่ยนมีเรื่องกามาเจนี่ยานเนี่ยรบปะตัวไป ที่เรามาตัวเลยทับอยู่สกังสบายก็วิ่งอยู่ที่เกศเชื่อมโนราวาเชจิลูกคุมาเป็นสกัดที่ยังเว้นเพื่อนเบียวไปเม่ก็มีลงนี้พิวมูริอาวิ่งอยู่เชจิลูกพอพยานี่อาจาวาวิวิ่งน่าเล่นในเมื่อส่วนบอลีวิ่งก็จะเชื่อมโยมีอะไรมาเลยไม่ติวเลยไอ้ลมลูกบ้านวิ่งเย่ก็รู้เนี่ยจะมาเห็นสามมูริมาลูกอับเอาก็รู้เบียวเก็บบูชาเรศการีเดมาน่าเล่นมูเนติสาวทาเรศการีอาอันยัยเฮาเดลี ตัวพี่เราเข้าไปยานยาเนี่ยแต่กลางตัวมันหกโมเลนที่พี่เราตัวเนี่ยวิ่งอยู่เยอะสักการีเดียมาในเอาเทตีเยอะสักการ์ลงสั้นๆนี่ไปเอาไว้มาเลยแต่หาบ้าโก้อุดิยืนนี่แต่เลสรากูเลยในเอาสลองมาตีจาวาเลยตัวดอกแค่นี้ละก็อะไรพี่พี่มีเนี่ยเธอดูจะเพิ่มมาเลยชาววันชินิจะไม่พี่ไปวิ่งโก้จะเดียวที่มันพี่ไปไหนอย่างไรโอ้วิ่งโก้จะคุกคุกเปลี่ยนเปล่า วิ่งก็ป้าพี่ว่ามันไม่ตีเบาตัวมันยังว่าเป็นพี่ว่าจิไรเด็กกามางานเล่นนี่เลยตัวมันวันนี้ก็ตอนนั้นสบายใจมีอะไรอย่างไรอะไรมีวันนี้ก็วิ่งยันลงทางเลยก็เพื่อแต่งสิ่งตัววันนี้ตัวจะคุกคุกเปลี่ยนเปลี่ยวจะเนี่ยสักครั้งนี้ก็วิ่งยันนกแคมยารีมาเพื่อเตะเปลี่ยวโคตรลุ่นในจาวันนี้วิ่งวิ่งยันยังไงมาโก้เนี่ยมาเป็นไหนอย่างไรบรรลุพี่ว่ามันเลยยังมาลูกเบี้ยวว่าวิ่งวิ่งก็ตัวพี่ว่ามันยังสังทมีบาร์เลย ตัวก็วิ่งก็นุ่นยันสวาพยองพิโรไซจินีบาร์เลยอะไรจีดีก็วิ่งยันนั่งลงดาวยันยังตัวสีบาร์เลยวิ่งก็อะไรจีดีจังเช่นในคงลาบาร์เลยวิ่งกูสาวนี่แม่เนาะวิ่งก็บ้ามาเปลี่ยนมาเปลี่ยนในแม่เนี่ยยันตันนี่มีบาร์เลยตัวอ่ะอ่ะลูกอ่ะไม่ยังอัตเตนเนี่ยวิ่งลูกทับอยู่มีบาร์เลยวิ่งก็ตัวมอจิไลเตะเข้ามาเนาะตัวมีอะไรจีจีสวาเนี่ยสามสายนี่อาเปียบาร์เลยกูจะคู่คู่เปลี่ยววิ่งยันไปเลยกูสีสุดตัวละ มันสู้เบาถ้าสู้จะคู่คู่เปลี่ยวเลยวิ่งยันที่เราอยู่นี่ใช่ไหมท้าวเนี่ยกว่ากูเสียใจตั้งใจไม่สักการีจะคงเราดรอปเยาว์ไปบ้านเนาะอะคุณจะเจอพี่มาปีไหนจังมากูจะเจอหน้ามุยยังสิไม่สักการีพี่จะจ้าจะมีเยอะกว่าวิ่งยันเสียใจมาในชีวาร์เลยที่เกล้าวิ่งเสียใจมาจะไม่ละเสียใจมาเอาไม่ชิวละในยี่เดี๋ยวเราสู้เจเนทารอลีกว่าวิ่งยันแค่ชั่วๆเปลี่ยวตัวน่าเลยเห็นเนี่ยกางจะเช็ดเสียไปเยอะ โอเคเลยยาบาร์เลยวิ่งยันยันมาชีเรียใจแม่กูเล็กแค่มาไหมพาไปพี่พี่กูสิเทมาเทตาปีเดสุดเอ็ดจีสุดจะมาเลยทำไมแม่วิ่งยันสิเทมากูที่เอาเทเวชีพยาสิเนาะตัวพี่วิ่งยาป้ามาพี่มาพี่ในแม่เนี่ยอยู่ที่ยังสังบีอ๋อแค่พี่มีนิดาเล่าทารายาบาร์เลยเจ้าตัวเลยเสียใจเหงื่อแค่ไหนแต่บอกไม่อยู่บีอ๋อที่พี่ตัววาร์เลยแค่ต่อแค่กงไหมโหที่เอากาเลยที่รู้เป็นไม่อยู่ตัวรับใช่ไหม ที่เราเนี่ยในยาสลองเนี่ยสิเทมาวิ่งก็ทุเรศมือบานฟินเนสเปลือกตัววารีโก้มันนี่ยาวิ่งอยู่เองแม่แม่เจย์ยาไรลูกโก้แม่เจย์พี่อ๋อพี่อ๋อจะเอาเงี้ยเองแม่เดียวแม่จ้าวะอันนี้เองแม่เดียวแล้วทุยปันใส่ใจในวิ่งเย่เองแม่เดียวแล้วทุยปันใส่ในลูกละปันใส่ในกุ้งเชียวเนาะจูซ่ามาปะจูซ่าวิ่งเย่พี่อ๋อจังตัวพี่อ๋อตัววารีทำเนี่ยจะนู้นเว้ยใส่จีบีอ๋อโก้เลยวิ่งอยู่ซาดุยกันอย่างเชียวเซ็งเวนซาตัวกันอ่ะ ซาดุยลงอ่ะพี่เดียววิ่งน่าทำละน่าทำไหมลิวิ่งกูว่าเอเชียนแล้ววิ่งมีนทาร่าแสดงลีเนลีทำไมลูจีไม่ใส่แม่เนี่ยยังเชื่อพวกเขาเนี่ยปงจันลี่อ่ะเพื่อนเลี้ยงตามมุ่งพี่ชี้กูว่าทีมงานลีจะต้องสู้พี่ทาร่าลูจุนี่ลงมาเววิ่งยาเล่ร่มาลูพี่ตัวลีชอบจ้าตัวเราบ่เราแลมแพนไปทาร่าลีสกับพี่จีลงมาเววิ่งสกับพี่เรปงลี่อ่ะเวทเดลีเนี่ยเชื่อพวกเขาเนี่ยปูพี่ว่าเชื่อตัวเราบ่อะไรจ้าวิ่งอันนั้นกูว่ามาขวานายพ
sih teh malay yang aku pilih sahaja nih. Di tawa ini malu lalu nih tuh siapa sih supaya orang mah sudah angkat dia. Nau ye dia le, tadi yang ni jadi le, hari mah aku dah bongsan hujah lalam jenah, siapa aku jodoh kita. Jikalau aku wah hari sahun tadi tuan ramah aku, tadi sahun tuan sahun lah, yang tu sahun awe. Wei ni sahun bukan sahaja pada lalu nih mah bono, hari nau mah aku wei yo cumi nih wei sura, tapi pih ni tiga lalu awe. Wei yo, aku ni betul betul flow feeling ni sih le. Sajui orang orang feeling yang luar masih bau, tapi so amian awak sih awe, flow ni mian le.
အမြင်ရလားဒီလူတော်တော်ချောတာပဲလို့ဟာဝိရလေကွာသူကတကယ်ရှက်သွားဟန်နဲ့မျက်နှာကိုတစ်ချက်လွှဲပြီးတော့ရှိပါတယ်အဲ့ဒီတော့မှပဲဝိကသူရှက်သွားတဲ့ပုံလေးကိုစိမ်းပြင်းနေပြေငေးရပါတယ်သူချစ်ခွင့်ပန်ထားတဲ့မိန်းကလေးတယောက်ကချောတယ်လို့အပြောခံရတာကိုကြည်လဲကြည်နူရှက်တယ်လို့လည်းဖြစ်နေတဲ့သူ့ပုံစံကဝိအတွက်တော့ပြုံးငေးနေခြင်းစရာပဲဖြစ်ပါတယ်သူပြုံးလိုက်တဲ့အခါမှာပါမို့လေးနှစ်ဖက်ကမြင့်တက်သွားပြီးတော့နီရဲနေတဲ့နှခမ်းလေးကတောင်စွန်လေးတွေကွေးသွားပြီးတော့အလွန်ချစ်ဖို့ကောင်းတယ်လို့ဝိရထင်ပါတယ်ဝိနောင်နေရမဟုတ်ဘူးရှောက်ပြောနေရလည်းမဟုတ်ဘူးနေရတကယ်ချောတယ်ဟာတော်ပါပြီဝိရတကယ်ပြောနေတာနေရအရန်ကြီးကောင်းတယ် good looking handsome ပေါ့ဒါပေမဲ့နေရချောရယောက်ျားချင်းအတူတူမအောင်အားသာတာတစ်ခုရှိတယ်ဟွဝိရတော့ထွင်ပြန်ပြီကွာတခြားသူတွေကြားလို့ကတော့အမြင်ကက်တော့မှာပဲကိုလေမကက်ပါဘူးကဲပါအဲ့ဒီအားသာချက်ကိုနားမထောင်ခြင်းဘူးလားဝိရညင်းစဲကွာပြောမှဖြစ်ပြောပါနားထောင်ခြင်းတာပေါ့ဟွသူများကနားထောင်ကြမ်းမှမသိနားထောင်ကြမ်းမှမသိကိုကတကယ်ကိုအဲ appreciate လုပ်ပြီးတော့ပြောရမှာလीဒါကိုမြောက်ပြောတယ်အချွန်နဲ့မားတယ်လို့တော့အထင်မခံနိုင်ပါဘူးအေးပါကွာကိုတကယ်နားထောင်ကြမ်းပါတယ်ပြောပြပါတော့เนาะဩယောက်ျားလေးတွေချောကြတဲ့အထင်းမှာမှတချို့ယောက်ျားတွေချောပုံကစိတ်ချခြင်းစရာမကောင်းဘူးလို့မြင်တာနဲ့အမြာပွေမဲ့ရုပ်ဆိုတာသိတာစီရယ်လीဥပမာလီယိုနာໂດလိုရုပ်မျိုးပေါ့ကွာ။နေရီရဲ့ယောဂကျတော့ချောပေမဲ့ innocent ဘက်ကိုပါတယ်။ချောပေမဲ့ယုံကြည်စိတ်ချထားခြင်းစရာကောင်းတဲ့ပုံစံမျိုးပေါ့။နေရီမျက်နှာမှာဖြူစင်ခြင်းအထင်အနေရယ်လी။အဲ့ဒါအားသာတယ်။အဲ့ဒါကိုပြောတာရှင့်။ဩ။သူကဂျင်းနဲ့တလို့ခက်ပြုံးပြုံးလုပ်ပြီးတော့နေပါတယ်။စားပြီးတောက်ပြီးသွားကြတဲ့အခါဝီယိုသူကနဲ့ပြန်လိုက်ပို့ဖို့တောင်းဆိုပါတယ်။ဝီယီကလည်းမငင်းတော့ပါဘူး။သူနဲ့ဝီယီကဆိုင်ထဲကထွက်လာစမှာပဲအမြဲလမ်းနေတဲ့ဝီယီမျက်လုံးလေးကခြံဝင်းထဲကိုကိုယ်ဝင်လာတဲ့ကားတစ်စီးကိုသွားပြီးတော့မြင်ရပါတယ်။အဲ့ဒီအခိုက်မှာပဲလက်ရှိရောက်နေတဲ့ဂျီနိုပီတီဖြစ်မှုတွေကဘယ်စီကိုလွန့်ပြောက်သွားမှမသိတော့ပါဘူး။ဂျပန်စားသောက်ဆိုင်လေးတဲကိုကိုယ်ဝင်လာတာကဘလို့မှမမနိုင်တဲ့ရောင်ဝါရဲ့ကားမမဲလုံးလုံးကြီးဖြစ်ပါတယ်။ကားနံပါတ်တောင်တစုံတစလမ်းမြင်လိုက်ရလေရောလုံးဝကွက်တိသေးချာလုံးနေပါတယ်။ဝီယီကချက်ချင်းပဲချွေးပြန်သွားပါတယ်။အခုချိန်မှာနေရင်နဲ့အတူတူကားပေါ်တက်ရင်တော့သူကဝိကိုလုံးဝတေချာပေါက်အမြင်တွေ့တော့မှဖြစ်ပါတယ်။ဝိရဲ့အုံနောက်ကချက်ချင်းအလုံးများသွားပါတယ်။အုံနောက်ထဲကဝါယာချိုးအနိပြာတွေကမိတွေပွင့်ပြီးတော့ချက်ချင်းရှုပ်ကုန်ပါတယ်။ဝိဘာလို့ရမလဲဘာလို့ရမလဲမိခင်ဌာနကိုအလင်းအမြန်တည်င်းဖို့လင်မမြင်အောင်ပုံးဆိုတဲ့အကြံပေးချက်ထွက်ပေါ်လာပါတယ်။မမြင်အောင်ပုံးလုံအောင်ပုံးတာတော့ဟုတ်ပါပြီ။နေရီရဲ့ရှေ့မှာကုန်းကုန်းကွက်ကွက်သွားလုံနေရောနေရီကဘလို့ထင်မလဲ။သူကတဖန်တန်တရားဝင်မုံးမှဖြစ်ပါတယ်။ကဲကိုရီးယားကားတွေထဲမှာပါနေကြအတိုင်းပဲအထက်နိုင်ဘူးပေါ့နော်။နေရီဟိုဟိုလေဝီလက်ထွေအရန်ဝီရဲ့စကားမဆုံးသေးခင်မှာပဲသူကနားလဲတဲ့ပုံစံနဲ့လက်တစ်ဖက်ကပြပြီးတော့ခေါင်းကိုတွတ်တွတ်ငင်းပြပါရယ်။ဝီကတကယ်ကိုပဲလက်ခနဲပဲစိုင်ထဲကိုပြန်ပြီးတော့ဝင်ပြေးလာခဲ့ရပါရယ်။ဂျပန်မတစ်ယောက်ကိုအလင်းမြန်မေးလိုက်တဲ့အခါမှာတော့သူမကသွားရမယ့်လမ်းကိုညွှန်ပြပါရယ်။ဝီကတကယ်ကိုပဲအဲ့ဒီဘက်ကိုပြေးဝင်ခဲ့ပါရယ်။စိတ်ချရအောင်တန်းစင်ကန်တဲ့အထိဝင်လိုက်ပါသေးတယ်။ရေအိမ်ထဲတော့ထပ်မဝင်တော့ဘဲနဲ့အပြင်ဘက်မှာသာခုတ်ပုံကိုမှန်ကြည့်နေလိုက်ပါရယ်။ခဏကြာလာတဲ့အခါမှာတော့ရလောက်ပါပြီဆိုတဲ့အထွေနဲ့ထွက်လာခဲ့တဲ့ဝီကဘလို့နှက်ကနှိုးစော်တယ်တော့မပြောတတ်ပါဘူး။တောင်ကျိုးကိုကွေထွက်ရမယ့်အရေးမှာကွေမထွက်နိုင်သေးဘဲနဲ့ချောင်းကြည့်လိုက်ပါသေးတယ်။အဲ့ဒီအချိန်မှာပဲလက်နှစ်ဖက်ကိုဘောင်းမိအိတ်ခဲတဲ့ထဲပြီးတော့ဟန်ပါပါစတိုင်ပါပါရှောက်လာတဲ့ရောင်ဝါကိုတွေ့လိုက်ရတဲ့အခါမှာတော့ဇပင်မွေးရီတောင်ထောင်သွားမလားထင်ရပါရယ်။ပြုံးဆိုချက်ချင်းမဲနောက်ကိုလဲပြီးတော့ပြန်ပြေးရပါတယ်။တန်းစင်ကန်းတဲ့ကိုအမြန်ပြန်ဝင်ရပါတယ်။ဂျေဆုရှင်ရောင်ဝါကတော့လေလေးတချွန်ချွန်နဲ့မလုံတလုံလျှောက်လာပြီးတော့မျက်နှာချင်းဆိုင်ကယောက်ျားလေးအဆောင်ဘက်ကိုဝင်သွားပါတယ်။ဝီကအထက်ရနေပြီးတော့အသက်တောင်မရှူရဲပါဘူး။တစ်ဖက်ကတကားအဖွင့်ပိတ်တန်တွေကိုနားဆွင့်ပြီးတော့နေပါတယ်။သူထွက်သွားတော့မှပဲထွက်ရပါတယ်။ကြီးလန့်စာစာပုံစံနဲ့ပြန်ရောက်လာတဲ့ဝီကိုနေကြီးကစောင်းခဲ့ကြည့်ပြီးတော့ဝီအဆင်ပြေခဲ့ရလား။တခုခုဖြစ်နေတယ်လို့ပဲနော်။အဲ့လိုမျိုးအချစ်ကြီးသူတွေရဲ့ထုံးစံအတိုင်းပဲဂေယူတစိုက်အမေးမြန်းပါတယ်။ပြေးပါတယ်။ဘိုက်ထဲကနည်းနည်းရစ်နေလို့ပါ။သွားရအောင်လေ။ဝီကဒီနေမီဟာစိတ်မချရတဲ့ရန်သူနယ်မီဖြစ်တာကြောင့်အလင်းအမြန်ဆုတ်ခွာလိုလာပြီးဖြစ်ပါတယ်။သူကကားကိုဆက်နှိုးရင်းကမောင်းထွက်ပြီးတော့ဂျပန်စာရီနဲ့မတည့်လို့များလား။အစတွေကဘိုင်မကောင်းဖြစ်နေကြလားယင်။ပြောပေါ့ဝီရဲ့။ရပါတယ်။ဘာမှမဖြစ်ပါဘူး။ဘာမှမဖြစ်ဘူးသာပြောတာဝီကြီးကတော့မဟုတ်နေတယ်လို့ပဲရေထဲဆုံးရှုံးနေရတဲ့ထင်းနေအဆောင်ရောက်ရင်ဟိုက်ဒရိုက်တောက်လိုက်အောင်နော်ရှိလားမရှိလို့ရှိရင်လမ်းမှာတခါရဲဝင်ဝင်လိုက်မယ်လीရပါတယ်ရှိရရှိရယေစုဆေးပြားတွေရှိပါတယ်တောက်လိုက်နော်မပေါ်နဲ့ဝီရဲ့မတက်တာလို့ရှိရင်ဆေးကန်းသွားနော်လိုအပ်ရင်ကို့ကိုလည်းဖုန်းဆက်ပြီးတော့လမ်းခေါ်လိုက်အမှဂျေစုပဲ
Tu ga wi ni ma ga mu tin pi yo a pyan lan ma sa ga taung taim ma byo lo ba u. Wi ga sait thi ya ni pi yo nin si o lan pi yo ta ni ba de. Di niya ma nin si da so yin yo ba lou ma le. Di lo be a shaung taim jessi chain lou niya ma be lo tan ma de. Di lo phit pyat de da mya la yin no wi ye na long khong nong myan ya da ne de na long yoga ya pi yo te law de lo tan ma de. A shaung shi yauk daw ma be wi ga hin cha nai ma ro de. Tu a gi yu sai pho a that that ma ja pi yo ga au maung thwat twa ba de. သူထွက်သွားပြီးတော့အဆောင်တကားကိုတွန်းဖွင့်ုံပဲရှိသေးတယ်။တွန်းတွန်းဆိုရဲဘောလီဝုဒ်သချင်းသံကြီးကထွက်ပေါ်လာပြီးတော့ဝီကရှုံရှုံမဲမဲနဲ့ဖုန်းကိုထုတ်ပြီးတော့ဖွင့်လိုက်ပါတယ်။အမရယ်ဘယ်မှာလဲ။အဆောင်မှာလေဝီကလက်မတင်လေးညာခွင်ရလိုက်တဲ့အတွက်ဝမ်းသာသွားပါတယ်။ဖုန်းပြောင်းရနေပြီးတော့အဆောင်ထဲကိုရှောက်ဝင်လာခဲ့ပါတယ်။အဆောင်မှာဟုတ်လား။မပြင်းဘူးလားကွာ။ဒီနေ့စူပါဆန်ဒေးလေအပြင်လေးပါလေးထွက်ရှော့ပင်လို့မုတ်စားကြရအောင်လေ။နေပါလှုပ်စရာတွေအများကြီးရှိရဲ့။ဒါနဲ့ရှင်းရပဲမှာလေကိုကဂျပန်စားတောက်ဆိုင်လေးတခုမှရောက်နေတာတငယ်ချင်းတယောက်နဲ့လေမစိုးဒီဆိုင်လေးကတော်တော်လေးအေးအေးဆေးဆေးရှိရယ်မင်းကိုတတိယသွားရတယ်ဖုန်းလမ်းဆက်လိုက်တာနောက်နေ့ကျအမင်းနဲ့အတူသွားစားမယ်လို့စိတ်ကူးလို့အမလီဖျားဖျားဖျားဝီကစိတ်ထဲမှာဖျားတရားတန်ကမိဘတွေမှမကြံအကုန်လုံးတားမိသွားပါတယ်နေဒီလဲဝီကို propose လုပ်ခဲ့တဲ့အမတ်တရားဆိုင်လေးအဖြစ်မကြမကြလာမယ်လို့ပြောသေးပါတယ်အခုသူကလေဒီဆိုင်ကိုတော်တော်သဘောတွေ့တော့တဲ့ပုံပါပဲဖုန်းတောင်လန်းဆက်တယ်ဆိုတော့အခြေအနေကမသေးလာပါဘူးဝီကထင်းငေါ်တက်တဲ့အကျင့်ကိုမဖြောင်းနိုင်စွာနဲ့ပါဇက်ကလွတ်ခနဲထွက်သွားပါတယ်အဲ့ဒီဂျပန်ဆိုင်ကအင်တာရီရောဂျပန်စတိုင်ပဲလားဘာဘလို့သူ့အတန်ကအနှဲငယ်စောင်းထွက်လာပါတယ်ဝီကအတန်မထွက်ဘဲကြိတ်ရည်မိပါတယ်ညလုံးထဲမှာတော့လေးတချွန်ချွန်နဲ့ပေါင်းမိတယ်ကိုလက်လိုက်ပြီးတော့အင်တာကိုတောင်မှ get wash ရှောက်တယ်လို့ရှောက်လာနေတဲ့သူ့ပုံစံကိုမြင်ရောင်လာမိပါတယ်哦ရေချိုးတာတောင်ဂျပန်ချိုးနီးဆိုပြီးတော့ရှိတော့အိမ်သာလဲဂျပန်စတိုင်အိမ်သာဆိုပြီးတော့ရှိလာလို့ပါသွားမတက်ကြည့်ခဲ့ဘူးလားဟေးအမရယ်တော်တော်ဘာရီရှောက်ပြောနေရလဲမင်းကအဲ့လိုပေါက်ကရရှောက်ပြောဖို့ဆိုတကယ်ကိုဖြစ်တယ်နော်ရော်ခက်ပြီးအကောင်ပြောနေတာဒါမျိုးကလိလာတဲ့နယ်လီဟာတော့ပြီကွာဘလို့မင်းကလေးမျိုးလဲကဲဒါပဲဘိုင်ဘိုင်ဟုတ်ပြီဟုတ်ပြီဟုတ်ပြီကျွန်မပြောတာမမေ့နဲ့အောင်နော်မိကြီးကဖုန်းချကနေမှတောင်နောက်ဖြစ်အောင်နောက်လိုက်ပါသေးတယ်။သူကတော့တော်တော်တိုက်ဆိုင်တာဟုတ်တွေးကောင်းတွေးနေပါလိမ့်မယ်။ဝီဒီလည်းဒီလိုညီနိုင်ဖို့အတွက်အခုနကကြောချွေးပြန်ခဲ့ရပါတယ်။အခန်းထဲကိုရောက်တော့နင်းစီကိုနှုတ်ဆက်ပြီးတော့ကြုံလာခဲ့သမျှကိုစီကာပတ်ကုံးပြောမဲ့ဟန်ပြင်းတော့မှာပဲ။နေကြီးချန်ကဖုန်းကလာပြန်ပါတယ်။ဝီကတော်တော်စိတ်ပြတ်စွာနဲ့ဖုန်းကိုဖွင့်လိုက်ရပါတယ်။သူကတော့ဝီကိုတက်တာလားဟိုက်ဒရိုက်တောက်ပြီးပြီလားလို့မေးတာဖြစ်ပါတယ်။ထုံးစံအတိုင်းစကားမြန်မြန်ပြက်အောင်လိမ့်လိုက်ရပါတယ်။ဖုံးချပြီးသွားတဲ့အခါမှာတော့ဝီကခေါင်းဘေးကိုဖုန်းကိုပြစ်တင်လိုက်ရင်မှကတိမောဘုံကနေလဲချလိုက်ပါတယ်။ပြီးတော့တလက်ဆာနဲ့ညှိညူလိုက်ပါတယ်။ဒီဟန်ဖုန်းนี่လည်းမကင်ကျွန်တော်ပါဘူးဟာ။အစားတော့သူများတွေကင်ရင်အားကြပြီးတော့ကင်ကျင်တဲ့စတိုင်လေးနဲ့ဖုန်းပြောရတာသဘောကျတယ်။အခုတော့လွတ်လွတ်လပ်လပ်ကိုမနေရဘူး။ခြူဆွဲထားတာကြနေရပဲတန်လန်းတန်လန်းကိုပါနေရပဲ။ချုံမိန်ဒုက္ခပေါ့လေဟာ။ဒါကလိုင်းပူးတဲ့သူတွေစုံတက်တဲ့ပြဿနာမျိုးပါ။အခုကိုကြုံနေရပြီဒေါ်နင်းစီရေဒီမှာတည်ရလားဒီမှာအစချေပြီးတော့တရှိတရားပြောပြနေတဲ့ဝိရရဲ့စကားတွေကတည်ရလားဟိုတဲ့နေရာမှာအဆုံးသက်သွားပါတယ်နင်းစီကတော့တိတ်မထူးစားဟန်နဲ့ခက်ပြုံးပြုံးပဲနားထောင်နေပါတယ်ပြီးတော့ခေါင်းတဆက်ဆက်ငိမ့်ပြီးတော့စပြီပေါ့ဟာဒီဇလန်နေရာရိုင်းရှိရှောက်မင်းပညာသားပါပါဂိုင်တွေရှောင်းတင်းတက်ဖို့တော့လိုပြီဝိအယုံနောက်ပါလေဟာစီညာနင်းစီနေရတော့ကျုပ်ကိုမျောလင့်ထားတာလားမသိဘူးဗျရောင်ဝါကတော့တည်ကြတဲ့ဒီဇိုင်းနဲ့ဘယ်လိုလုပ်ကြမလဲဘလို့မှမလုံးနဲ့လीနှလုံးသားနှစ်ယောက်စလုံးကိုချက်နိုင်တယ်မလားချက်နိုင်တော့နှစ်ယောက်စလုံးနဲ့ဖြစ်နေလို့ရမလားတယောက်ယောက်ကိုတော့ရွေးချယ်ရမှာမဟုတ်ဘူးလားရွေးချယ်လीနင်းစီကဝီကိုပြုံးထိထိကြည့်ရင်းနဲ့ပြောပါတယ်သူမအကြည့်ကိုဝီတီးပါတယ်မင်းမရွေးနိုင်ပါဘူးဆိုရဲပြုံးထိထိအကြည့်မျိုးဖြစ်ပါတယ်အဲ့ဒီအကြည့်ကိုဝီမကြိုက်ပေမဲ့လည်းအောင်သက်သက်နဲ့ခံနေရပါတယ်။ဝီကအဲ့ဒီအကြည့်တွေကိုဥပိ္ပခါပြုပြီးတော့သူမကိုအမှန်တိုင်းပဲရှင်ဖွင့်ဖြစ်ပါတယ်။ငါရောင်းဝါရဲ့ background ကိုလည်းအုံမစားဘူး။နေရီရဲ့ပြည်စုံမှုဒါရာတွေကိုလည်းထက်ထွက်တာမဟုတ်ဘူး။နေရီနဲ့ရောင်းဝါဆိုတဲ့လူပုဂ္ဂိုလ်တသက်ကိုပဲတွေ့တာသွားတာ။နေရီကနူးညံ့ချိုသားတယ်။ရောင်းဝါကတော့လည်းချစ်ကန်ကန်ပေးဆောင်ဆောင်နဲ့ဘယ်မိမကိုမှလူမထင်မဲနဲ့ငါ့အောင်မှတွေ့တော်သွားတဲ့အဖြစ်ကိုလည်းကျင့်နေတယ်။နေရီလည်းဒီလိုပဲထုံမောကျက်တည်ရှိရဲ့သူ့ရုပ်ရည်ကိုမိန်းကလေးတွေတသက်လုတ်ကဲနေကြပေမဲ့လည်းသူကလုံးဝလက်မကြည့်တာမဟုတ်ဘဲနဲ့ငါမငါကယူဆိုင်ကျင်နာနေရအောင်ငါကျင်နေတယ်။နှစ်ယောက်စလုံးကငါ့ပေါ်ကောင်းကြပါရဲ့။အဲ့ဒါကြောင့်ငါရွေးရခန့်နေရ။နှစ်ယောက်စလုံးကိုလည်းချက်တယ်။နှစ်ယောက်စလုံးကလည်းချက်တယ်ပေါ့။ငါရိုးရိုးအေးအေးကြီးမင်းတစ်ယောက်ကိုပဲယူယူမှုမချစ်ခဲ့ဘူးတဲ့။အဲ့လိုမျိုးသချင်းလေးလေးကွာ။ငါဘသူမှခုထိလက်မလွတ်နိုင်မှာဆိုတာသိရမလား။အဲ့သချင်းလေးကွာ။ဒီလိုအဖြစ်အပျက်မျိုးတွေကမဆန်းပါဘူးအမရယ်။
ในยาเลยยังยืนเลยยังไม่เอาเล่นท่าลามตีเบาแม่ท้าวียาวจ้าลีที่ยาวกะกูเนี่ยเข่งเข่งเมมเมสการีเปียวเปียวเฉยใจน่ารักมากเพื่อนเปียวเลยสุราตัวจวดที่ยังไงน้องตีจานี่ลูกเพื่อนเปียวร้าวไปไอ้ลูกตีจานเลยกูว่าไปอีเมจีบีชาเกียรีอะไรมาเงี้ยเงี้ยจังมากกูว่าไปฟังเมพี่ตัวจะได้อะไรยาร้อนตัวอ่ะไปจวนลงมาเลยกว่า ไปมาหูเลยกว่าเชื่อใจยังไงน้องบอกที่ตัวเยรียาตั้งตัวจังมาลูใจเห็นเช่นไรเปล่าซาไลปีเรียกคิมยูมาหูดอกเลยฟงลีเนี่ยนูบิโอมาจะเป็นจะเป็นที่นิวโอเคแค่แต่เส้นฟงเปล่าใจเนี่ยเล่นเมดูบิโอที่เอาเนี่ยที่เอาน้าเลยมูริชิบิสุรมาเพื่อนเปล่าบุส่งเพียจาระเช่นนี้มาหาอุ้งเทนอเลยตั้งเงี้ยจะรู้เป็นสายวิคอมไม่ใครนิวารีบอกฮะสุดท้ายจะตัดเช่นนี้มาเป็นแค่แค่ส่งเพียร์รับบอกตามีว่าในยี่ดูยังว่ารู้ยาวจารีมาปูบิโอเราจะได้
ซาเตลาเรตบอบอกว่าวิ่งกันตีนายลงในเนื้อสิ่งงี้จีนีมีบารีที่เราที่เอาตัวมาเลยช่วยจงในเป็นเล่าเมียชาเกียบาลีลุยมีบารีเนื้อสิ่งยูเมียจ้าเป็นลุยจ้ามิวเลสราเลตีจมารีอากุโสฟงนี่อะไรยี่จันนี่วิลีจังหวะเส้นในยี่จังไลม์อ่ะในยี่เส้นจังหวะจังไลม์อ่ะเฮ้อสักเรียกเชิงเขวี้ยกันแต่บีทาบาลุยจบเพียวเกลี การตัดทาราเบจะไม่แม้จะชิมาจังหวะภาษาคุปปาบิโอคอลัยเลมติวและยามาเอาพี่นี่รอตัวตันเดียวเหวินตัวละลูซี่สัวคอลุมิยังปูโคจันเน่ตัวไม่ยามาเจอนายมาบิโอคอนีร่าเร่นานายเราเอ็งเกจพี่นี่รอชอบชีเอสัวบิโอเชียร์อะไรเนี่ยน้องยายเลสต์จีเมสัวบิโอชอบพี่เจนนี่สิอะไรเกี่ยวกับว่าไม่เป็นลูเชนบีมาเลยทารีมีอะไรลีบ้าสุดเลยตะโพเน่เนื้อสียามีสิจะพันไม่พิจารวารี ล็อกไก่มานี่แหละไม่ใช่พิจารณาสุรามิชิบ่าวุ้ยเนี่ยนี่แหละไม่ช่วยเดียนาพิจารณาวะเนี่ยเอาสโลงเนี่ยฟงมาพิจารณาเรนิชิเอสเตอร์มูอิยาพิจารณาเราทลายบ่ไอ้ดอกเบ็ดวานี่ยามาเลยวิ่งเดี๋ยวจังจิตุมาอย่าที่ใจหนังฟงไลนี่ยาโฮมันมีที่มันมีพิจารณาไลมันมีอย่างลบหัวเรื่อยๆเลยเว้ยเก๋ๆฟงไปกูสูมาพิจารณาเนี่ยไอ้หลูเราด่าเว้ยอะไรส่วนตัวกูพิจารณาชาลุมียาเราฟงไลมันมีอย่างกูพิจารณาเขาด่าเลย วิ่งกันเนื้อสิ่งบางอย่างลงมาบ้านเลยสุดเอ็ดวินเน่ก็ฟงเลี้ยวยาวนานๆเนี่ยแกมปีเลียบารีเนื้อสิ่งฟงโอ้ไม่พอแล้วแกมปวานเนี่ยไปปีอ๋อเนื้อสิบุกคนลุเทอทางเทท่าไรบารีปีอ๋ออะไรเนื้อสิบุกโอ้มีตาสูมองโบเนื้อเทปีอ๋ออ่ะพงไปท่าไรพี่มารีปีอ๋อน้ำมารออ่ะแค่ทางมาชีอ่ะวิชอจะกูตัวพงปีอ๋ออะไรมีตาสูแต่บางผิวจีโก้อ่ะวิชอจะเทอเทปีอ๋ออ่ะพงไปเจริญบารี อวิชชาจะมาเชียร์เนาะลงเนี่ยจะตายเพียบๆเนาะวิโรจน์เพียบๆเท่าไรอวิชชาจะการอ่ะปูซี่ชาลาบอกว่าเกี่ยวกับฟงเนี่ยแสงข้อจีวีไล่มีลาลุวิ่งกันเนี่ยสิ่งฟงไม่ยอมจะว่ายอมจะว่าเนี่ยชูบีอ่ะก็ฟงเนี่ยแบบเดียวข้อสุดจีบารีปัจจุบันเราบาดามันจะว่าอู้นักข่าวจะขอร้องเอ้าเว้ยก้าวเนี่ยผิวใจอะไรลูกจีนข้อสุดตัวจะลีฟงมาเสด็จมูเอียบยังบาดูยาวชีนี่เด็กเพี้ยข้อสุดยังมีอะไรมาเชียร์เนี่ยวิ่งกันไอ้แตงโม
တိတ်မတိကြသေးရရှို့ထားရအောင်မယ်ကဲကဲအဆင်ပြေပြီလားပြီးရပဲဒီနေ့တော့အေးဝဝအေးရမယ်ဝီကအဲ့ဒီညတကယ်ကိုပဲနည်းနည်းချက်ချက်အေးပျော်သွားတယ်သို့တော့နောက်တနေ့မနက်စောစောမှတော့အရစ်ဖုန်းတွေကိုလက်ခံရတာကပွပွညံနေပါတယ်ဝီကအမင်းတင်းတင်းနဲ့ပဲမတိဘူးလေဖုန်းကဒီအတိုင်းထားတာပဲမနေ့ညလေးတွေတိုက်နေတာပဲအဲ့လိုပြန်ပြောရင်လည်းကြိတ်ရင်မိပါတယ်တပတ်လူနှစ်ယောက်ကတော့ဘာမှတော့ပြန်မပြောပါဘူးဖုန်းချင်းတိုက်တဲ့ပြဿနာကိုဝိရီကအဲ့လိုပဲဖြေရှင်းခဲ့ပါတယ်ဒီနည်းနဲ့အဆင်ပြေနေတာကြောင့်နောက်ထပ်နည်းအသစ်ကိုတော့နှင်းစရာတင်မပေးပါဘူးမိတော့လည်းမဖြေခဲ့ပါဘူးမှတ်ချက်ကတော့နောက်ထပ်နည်းအသစ်ကတိကျအသုံးဝင်တာကြောင့်တိတူတော်တော်များများကလက်ဆင့်ခံဖျက်ဖြူးခြင်းမရှိပါဘူးတဲ့အဲ့ဒီနည်းကအသေးကြီးသူတွေကအသိများတယ်လို့လည်းသိရပါတယ်နှစ်ယောက်စလုံးရဲ့မျောလင်းချက်တွေကဒီအလာတက်လာခဲ့တဲ့အချိန်မှာဝီအီတို့လည်းဘေးချမ်းနှံချက်ဖြစ်လို့လာပါတယ်။သူတို့ကတော့ဝီအီမှာသူတို့ကလွဲပြီးတော့တခြားသူမရှိဘူးထင်ထားတာကြောင့်ဝီအီကသူတို့ကိုအပြေသာမပေးသေးတာရီစာတစ်ပိုင်းတော့ဖြစ်နေပြီလို့သူတို့စိတ်ထဲမှာမှတ်ယူထားပုံရပါတယ်။အခုသာအပြေမရသေးတာရီစာမဖြစ်သေးတာတနေ့နေ့တစ်ချိန်ချင်းကြဖြစ်မှာပဲဆိုတဲ့အတွေ့အကြုံသူတို့ရင်ထဲမှာရှိပါတယ်။ဒါကြောင့်ပြောပုံဆိုပုံတွေကသမီးရီစာနဲ့ဘာမှမချားပါဘူး။ EC ကလေးအဆင်လည်းမဟုတ်တော့ပါဘူး။အပြေမပေးရသေးတာကြောင့်တရားဝင်
ဖုန်းလိုက်ရလေညာရင်ဆက်တွေ့မှုဧရိယာပြင်ပဖြစ်နေတာကတော့တင်္ကာမကင်းဖြစ်ကြတော့မှာဖြစ်ပါတယ်။ဒီတိုင်းမတင်္ကာရာအကြောင်းမဟုတ်ပါဘူး။ညာညာဆိုဆက်တွေ့မှုဧရိယာပြင်ပဖယောင်းနေတဲ့လေဆိုပြီးတော့တောင်ထင်မြောင်းထင်လက်ထင်မခံနိုင်ပါဘူး။ဆရာမနိုင်နဲ့ဆောင်ပြိုင်ဆရာမိုင်းနင်းစီယာကဲအောင်မလားဆိုပြီးတော့သူမထန်နေပြီးတော့နင်းနေတရာတောင်းကြည့်တော့လေသူမအေးဆေးဆေးပါပဲ။သူ့တွေ
ဟာတီတဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်ကို့ပို့ပြီးတော့ဂီယူဆိုင်တဲ့သူကိုပဲဖြစ်ဖြစ်နှလုံးသားဘက်သူနေအုံနောက်ကတက်ကူဒါပဲရှိရလေကို့ပေါ်ပို့ကောင်းတဲ့သူကိုရွေးပြီးတော့တယောက်ကိုခောက်လိုက်ရတော့ဗောကဲမင်းအခုရွေးကြည့်စမ်းမအောင်နှလုံးသားဘက်သူနေပြီရွေးလို့မရအောင်အုံနောက်နဲ့တက်ကူရတော့မယ်အုံနောက်ကဘသူရွေးချင်မှာလဲ ဝီကအုံနောက်ကိုအလုပ်ပေးလိုက်ပါတယ်မျိုးလုံးထဲမှာနုံညံ့ချိုတာရဲ့အပြုံးနေနဲ့မထီတရီရင်ဖိုးအောင်ကြည့်တတ်တဲ့နေရီနဲ့မထီတရီရင်ဖိုးအောင်ကြည့်တတ်တဲ့ရောင်ဝါတို့ကတလဲစီပေါ်လာပါတယ်နေရီကနုံနုံညံ့ညံ့နဲ့ဂီယူဆိုင်တက်သလိုရောင်ဝါတိလဲဒီလောက်အလုပ်တွေရှုပ်တဲ့ကြားကအချိန်ပေးပြီးတော့ဂီယူဆိုင်တက်သေးပါတယ်နေရီလောက်ကြီးဖုန်းနဲ့တအီအီနူးမနေနိုင်ပေမဲ့လည်းခဏတစ်
ในยูเล่ไม่จีรอไปในช่างว่าอยู่มาเว้ยจำไม่แม่ในยาเล่ทัวร์ตัวพี่ส่งมาไปเลยเจ้าตาสวยเนาะช่างว่าเราจีเล่ไม่ฉันตาจะมาฉันตาวิโอเล่สิ่งนี้ทันยาเราไม่เข้าใจงูยาลูกเปลี่ยนข้างในยาไปเลยยาดูจีจีเนสโร่ลูกเล่จะยาตาเต็มขันใจเอาในยี่สิบสองปีวิโอใจเด็ดพี่ส่งเนี่ยฉันไปร้องไม่เข้าใจทำไม่ตัวตัวใจตาตัวเราคุ้นชื่อตัวตัวขี้ยี่ทัวร์จะพูดในยาพี่เอาไว้เลยลูกสุริยาเราเปลี่ยนชื่อไล่ตัวซาจะน่าซาตัวจะ
nên gì hay cái này gì vậy? Trả rồi cô mới biểu ra vậy. Cô à, người chỉ biết bảo rồi, để thay đổi này mới mà nhiều mà hậu phụ đi. Cô lấy mấy cái này mà mà hậu đó. Xây chén tao một chút về thay sinh ra nào vậy? Nào bây giờ nào lấy một bộ, chỉ xem mà ra này về tòa mà đi. Ở chỗ rồi hà lấy cái nào về? Để bên này giờ lấy lại thằng ở chỗ mà, ở chỗ hậu mua đông này lâu về cho trả đấy. Ai đó chỉ xem cho bà thay bây giờ sinh ra mà. Này này sang hoa sen, này à bộ bây giờ festival phía trên lối thay này. Sang hoa lấy xem ở chỗ để chỉ cả rồi chỉ bông bò bà đấy. Đông này thằng này lâu chỉ ở chỗ đó, đó rồi chỉ này lâu về. Này này giờ bộ bây giờ close phía này này, xa xa tòa tòa ấy xí xí về đi. Trả rồi, chúng ta bây giờ này bây giờ đông tập nhà nó. Để cái này xong phía mà cái cái sen sen mày, thì lâu về sẽ bây giờ lấy thằng bò ha. Xin chúc đẹp quá, hồ chân nhà này à lù bè, chỉ yêu cả cha biển nó lên núi nhà chùa ta lộ, chỉ yêu cả cha biển nó lên khách chơi gần gần, nãy khu lô ở sân bia rồi mà xin nè chú em nó, xí bà này, cô lúc tàu đã làm hậu phu nó, nãy khu lô ở sân bia gì nó, xin này học sinh lâu rồi lại đi, ha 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 ha, sống tới giờ bây giờ nó này biểu thua này nên gì cô ta, nên sáng thua bà rồi đấy, nên sáng thua bây giờ mình biểu thua luôn mà nhà bà ấy, đi lâu cái tôi à đi lô đi lô đi trước xếp bị lại bị mẹ là tôi mà thế là ra tham yêu phía bài ấy anh đi cả rồi vì à cháu anh ấy trụ sai đất sai mà ní là giờ tham yêu toàn sang đi ra phía bài đi lô ở đây chỉ biết mà về sai đất sai mà thay quên bao bao cũng như nào mua biết thay đã cả vì ở trên phía lô này bài đi lô thay nào sao tao cao này đâu mà này yên salon cali à sai siêu thui là ra cũng như là nhà bài này thì yêu thêm hậu bảo, tôi từng nghe chuyện phi hành chủ nhân yêu bà bảo bà đi, sáng ra trời béo béo này quên là chuyện mồ, tôi qua mà miền đi bảo, vui gì đó, nhà lâu này phiêu trôi tòa bìo, bác sĩ trẻ nhà thằng mày này đi trôi tòa mà lùi phiêu tòa bà đấy, tòa bì đi thì caro bé bé mi à, quay này show cô nó mà về phiêu bà đấy, vui gì cả, ai cũng phải trả lời sai này mà, chắc chắn mày chú ý xem cho là bà đấy, đi lô bé bé đâu yên sáng nhà này phiêu nhiều cả, vui chào xong phiêu nhiều phiêu bà đấy. Bà má chú trên biển sinh ra mình ở bên này, yêu thích anh ấy mi khen anh ấy phiền nhiều quá, bà lúc mà phiền sinh này mà không bảo, vì cái ngáo này chính là nó, nay sai này ở làm chính này bên này, phong lan này ở trong phong biểu này ở phía bà ấy, tu phong này ở cả đó, sai này ngáo trong phong biểu quên lại, vì rồi bây giờ về mà này ở phong biểu quên thay lại cháu ở phía bà ấy, à thật khá về tiền mà về, sao bây giờ cái gì, vì cái ngáo này cháu biểu ông nào để biết chân là bà ấy, cháu mà cái sinh mi biểu, em rồi bà phía trả lời, miễn chỉ là để cứ cứ phía trả bông mẹ. Hồ hồ đen hồ hồ hà lý, tụi à, trong đi vào tập bảo toàn hè nè, bà lẽ tân sinh ngày toàn trên nào là,
อ๋ออืมๆเฮาเด้โหซ้าตอกนี่ยงซออ้าน่ะโหลอ่าจาเมียกว่าบ่าอ้าน่ะเสียโหลเลยอําเรียะเลยคณะเนาะสุบิ๊อถ่ตั๋วเลยဖြစ်เจ๋อหาวเมียจะเสร็จๆจะตะเกซ้าเลยติล่ะเกตั๋วๆๆๆเป้เฉิงเนี่ยอ่องทาเลยไม่ติบ่าวกว่าตูอ่ะเป็นซ้อยเองตะจีเนี่ยเปียวนี่ได้อาคามาเนาะวีก็ทันเนี่ยนี่ถ่พี่รอนาวแท้โหเปียวนลาเกบ่าเลย วีก็ท้องสั่นอันใต้สั่นกันเนี่ยไปเซมมาเล็ดถอดไปแล้วแม่เนี่ยกูปองกูซี้เป็ดสวาจีนี่มีบาเลยสะดงนี่ท้องเก็บบากว่าสุบิ๊อยางวารีเควสต์ลงทาราจ้าวไม่มีแมกันกระโปกะยูแฟนซีสะดงนี่เนี่ยอเนี่ยอย่างซาละเป็ดกูเวสต์ทาเรวีเยปองซันกะอัตแทดั้นลัวกะอกงตีเยชิไม่มีผู่เลยอตวินโหป่องนี่บาเลยถ้าจ้าวยางวากะตรุ่ยเจมมากูซูซูเนเนใส่จีไปแล้วเมนอะล่ะดิโลจ้ารอเลยยังโหคลาสสิกผิดไปแล้วนั้นสั่นในอัมเรเมนเนี่ยตาอตุตุป
Ailo be nei gale, let her put tea, you be all take care, sorry, at our old. Jenny Abe, Mosa, and at Yogi Badi, eh? Palumia, Lota Mario, no? We got near Kong Shoshone, Maneo, Sighting Nibio, Niamate, and Wipian be up down some lazza mari. Ariti Mabe, say got senior Nizio, Piacan, and Triado Abio, phone to be your commander and call a party. Eh, pure we Nizzy, Dima Pethanari, Tanibi. Pethanasura, needy and Pethanam hope our we yet. Pethana Tanibi, look phone Savio, lamp your nine years over here. Pethana, that they bono mea dibo. A year and magua, leader, easy nanny dee. Timanizzi, joke coolie, Tisima, Jawan, and Ilaza Sania. Arana, ya jaulani, eh, a good dancing anima. A bien try and quatti to your marab lo amale. Tree pian be your usual navy. Piana and our people can be your map, be trusting eh. Nancy, ah, we yet a girl save your love yet a dance out and no date to our worry. Nay, you got a new nal in a neighbor town, Shamar or Bluma Jama Mobu, Tetin to his ubi or Pauquema. Do ah, Matilo Mabauquel town, nay, Yankansa do among a tinier. Do every epimule, Macansazi Jim. Tinolo we, she a cool phone and a easy sell like, Taneo lagabalo, a yeti up yours, and she loose of your appeal cotto like, Tetin of Yono, Jama Erima shall be your sound be low, I love your. Arama to Tetin Talama. A cool tiny day, Jamwa, or the cuckoo town Biabi or Petroke Boha, Tabe Shirabe. A written Yazagaza, we are in it at the shoot town to Awari. Tetin men a eaten phone call like Barry. We got an eaten phone with Dore Kama, she needed a day call Awari. Hello? Nay, nay, lying? How dare we, Jolly? Oh, nay, we see you, could just say, Lagava lying? Papilule, we, Pankakashin, Lule, Kuba Male. A cooler, a cooler, Dinia, Dinia, Pania Lemedu. Hobia? We very young, yale, young Mahobula. Mahobu, Johanny, Tamintoza, Tamin Sazi, a pink and I, Johnny, holy. We know you, a yeti posia, Shiloba. A young yeti nilula, we? A yeti, a young yeti, a cooben a yinet reason, eh? Nay, Tamin Sabi, we lie, eh? Sadu, a cooper Tamintoza, Samlo, then gets any near sign a yonia. Oh, do kawawe. Shyly, could we yabamalebio, lageva me? Canodia sat outside lageva. Arima Tamin Saja only, we driva me. Oh, Mahota, go to my walk, lageme lageme. A cube lageme, no? Do our bibiosone at Fonta Dwale? We are Kitasa Bioma, now tear at that tolayaware. She will chanty like a camaro, nay Mishido Bau, nay thing is any other generaza, we got the matabio tokayaware. Do though, can be sure I did not tell lageaware. Shall I eat tomorrow pie and nanny? I'm the dog, Piamma Pime. How la, Babizale? Matiu, tomorrow sign she a cook, a shan only look young one. I don't young one, Sassanino, tomorrow that taxi nepian I may. Ah, Palu Sassani, a malay, me and sound Piamam hola, go lipo melly. See get a cool when Piatoma Piamma bought la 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 ta, domino. Nibazi, Tima Salasai, Mat Hile, Miaibe, Namiosia by Yawaye, Sasaliba, Tama Ian Suya, a tiny mulem hobau. Can I lay your seat out time at the Tatuama? Tama Bata with your mammy, Shanwa Jompian to Ayam Mamhola. Jompian to Ara, Baji Legua, Mintiano little Pinio, go at the Dalulayamala. I don't do the money, Yawaye, Lady Annie, do you shimpian like Johnny Masulu Purava? จม้าดิโลสกาပြောနိုင်နေဆိုရဲအချင်းကြီးကောင်းလို့ပေါ့ဘိုင်းနေနေပြက်ချင်လို့သာရုံးမတက်ချင်တော့တာတက္ကစီနဲ့ငါးသွားလဲအဆင်ပြေနေရပဲလीဘတ်စ်နဲ့ပြန်မယ်ပြောနေရမှာမဟုတ်တာจม้าရှင်းစင်နေရီကိုနားလဲပါတယ်จม้าပြောတာလဲနီးလန်းကြပါတယ်เนาะမင်းတကယ်ဖြစ်ရလားဩဖြစ်ပါတယ်ဆိုရှင်းကိုပြောနေရနေတဲ့အိမ်သားအပြန်သွားချင်လာပြီအဲ့ဒါကြောင့်အားနာလို့တိတ်မပြောချင်တာယူယူလေးပဲတွေးပါရောင်းပါခေပါจม้
Biyo biyo, tapi le sang yang yang fungsi lain no? Okay, selain mana? Wiga tu no sepiye nama lo? Sanya ni kita tu cina kebari. Sini ya kau cemah pun cara saimu. Taxi kat terone ngami ya bau. Tapi la ramye nama, keman kita ngapi ya cina kebari. Si orang awam senai mau, biyo le mian ni demi mian awam kaya kebari. Tiap orang ni soi no, ni iya ho yang yang ni biyo, jang jang pi biyo wigo, shani lau pi cemari. Tiap hari me tu cengah fungsi la bari. Wih, kau eri sanya mah yang ni bi. ไปยังมีอะไรวิ่งอยู่เลยไม่จุ๊ยอ๋อลาบีลาบีอ่ะพี่เอ็มบอกว่าขนาดยังนี่รู้ป่ะเวลาบีเนาะอืมอืมอืมสาวนี่บีเนาะตัวฟงไปตัวอะไรเช่นจะมาวิ่งอยู่กับการนอนจีเทกูไปยาวตีบารีวิ่งกับพี่อาเมียนี่ยามาอ่ะแต่ทำไม่ชูมีบุลกูกูเทมีบารีก็ยังบีอันนี้ก้าวว่ากำลังกระทำพิเศษบีอ๋อใส่เนื้อขัดตัวแรงเวลาเกี่ยวบารีอ่ะคุณมาแม่เด็กก็ต้องพูดบีอ๋อพี่กูอะไรวิ่งกูตัวแรงแรงพี่บารี อันนั้นเอาอามาปาร์ตี้เลี้ยงในเนชั่นอะไรวิ่งกูอันออร์เรนยันจะทำเนี่ยมอจีไปอ๋อวิ่งในเขาเหรอมองนี่ดูเป็นอ๋อลาลาลาทายทายทายวิ่งทำเป็นซาบีละซาดิวในเล่มซาดิวมาละซาเมลีมามามาในซาจะนำมาเนาะวิ่งจุ๊ยจังเลยวะอ๋อวิ่งเย่อันนี้ไม่ซาจะมาอู้เป็นส่วนช่วยเจ้าเย่พยายามพูดจะตายกูอาร์อาร์ไปวิ่งอ๋อวิ่งอาบิจิงาโต้ซาซาจะเวสุยาวาบี โอเคอะไรเป็นมาเมนอ่ะนี่เลยอยู่ให้ยารอนนับเวชาไปวะพี่รอแค่จะดีเนี่ยจะต้องอยู่เฉลยเล่าไปวะตัวเขาวิจารถอดอะไรเข้ามาวิ่งกูแล้วนับเพื่อทำไปอ๋อจะมีจะโมหันเองยี่จีไปอ๋อแกวิ่งกูชีบอกเข้าข้างเองอ่ะคว้าอะไรจะเอาไปอ๋อโชคดีที่ปีจันทร์ลุล่ะตัวพี่จะวิ่งอะไรแค่ไหนพี่มีตัวไปอ๋อแต่กูพี่ยังพี่พูดพี่มีเสมาไปฟังแต่ชอบบอกละวารีเรื่องเดาหน้าทางไรจานเนี่ยประตูเสียสุราตีเด็กขาจาร้อชัดเจนอันยังพูดไปอ๋อ
တခုခုစားပြီးမှစီတောက်မှလေဂယူဆိုင်နော်မပေါ့နဲ့ညနေစာမှကိုအဆောင်တခုခုဝယ်ပြီးတော့လာဖို့မယ်အဲ့ဒါကိုစောင့်စားရမယ်နော်ကြာလားမဒါပဲနော်ဝီကဖုန်းပိတ်ပြီးတော့ပခုံးတွန်းလိုက်ပါတယ်သူကဝီကိုငန့်လင်းတဲ့မျက်ဝန်းနေနဲ့ကြည့်ပြီးတော့ဝီပြောလေတကယ်တော့လေအရေးကြီးတဲ့ကိစ္စဆိုတာနေရင်နဲ့နေလဲစားအထူးထူးစားကြလို့ပါထွက်စားနေရင်ကတငယ်ချင်းနေနေဆိုရင်ထွက်မလာမှဆိုလို့အဲ့လိုခေါ်လိုက်တာကောင်မလေးတယောက်ကို့လိန်ခေါ်တယ်ပေါ့လေဟုတ်လားအမဲလိန်ခေါ်တာမဟုတ်ပါဘူးနော်ဒါလည်းအရေးကြီးတဲ့ကိစ္စပဲမဟုတ်ဘူးလားပြောမကျေနပ်ဘူးလားကျေနပ်ပါတယ်ကွာကျေနပ်ပါတယ်ကို့ချစ်တဲ့မိန်းကလေးတယောက်နဲ့နေလဲစားအထူးထူးစားရတာဘယ်မကျေနပ်ပဲရှိပါမလဲဗျာနည်းနည်းအံ့ဩတာပဲရှိတာပါကိုကတငယ်ချင်းနေနဲ့အတူတူစားဖို့ဆံအောင်တော်ရောက်နေပြီလေဘာမှတော့မမာသေးဘူးတော်သေးတာပေါ့ကျွေးမဲ့လူကကိုမဟုတ်လို့ဒါတောင်ဟိုကောင်ကြီးကတိတ်ကြည်ရမဟုတ်ဘူးနော်အနေရှင်းနေလို့ကိုကောင်မလေးရဲ့အရေးတကြီးကိစ္စပါလို့ပြောတော့မှလွတ်တော်တာဝီကသူ့အချစ်တွေကိုတွေးမိတိုင်းမှာအရင်လိုလွတ်လပ်ပေါ်ပါပြီးတော့ကုံယုံခြင်းစိတ်မရှိတော့ဘဲနဲ့ရင်ထဲမှာမွန်းချက်ပြီးတော့အသက်ရှင်မွားတော့ပါဘူးဝီရှင်ဝီစိတ်မဆိုးနဲ့နော်မဆိုးပါဘူးပြောလေဝိရင်ထဲမှာလေကိုအတွက်တခုခုရှိနေတယ်လို့ပဲကိုမြင်နေရတယ်။ဒါပေမဲ့အဲ့ဒါကိုတစုံတရာတားဆီးနေတယ်လို့ပဲ။ဘယ်အရာလဲဆိုတာကိုလိုက်မမိလို့မသိတော့ဘူး။တခုတော့ရှိရဲ့အဲ့ဒီတားဆီးထားတဲ့အရာကိုနဲ့ပတ်သက်နေရင်တော့ကိုဖြေရှင်းပေးနိုင်ပါတယ်။ကိုပြောတာဝိရသဘောပေါက်လားတော့မသိဘူး။ပေါက်ပါတယ်။အဲ့ဒီအချိန်မှာပဲမှားထားတဲ့ဟင်းပွဲတွေကရောက်လာပါတယ်။ဝိစားလေဟင်းနေမကြိုက်လို့လား။ကြိုက်ပါတယ်။နေရီစားနေတာကိုကြည့်ပြီးတော့သဘောကျလို့ပါဝီမစားနိုင်တာကိုသူကသတိထားမိပြီးတော့မေးရဖြစ်ပါတယ်။ကိုကအရန်ပိုက်စာနေရကွာဒါပေမဲ့ဝီကခေါ်တော့ငေါက်ခနဲထပြေးလာရတာတော်သေးရပေါ့ထမင်းကျေးမဲ့အစီအစဉ်ဖြစ်နေလို့ဝီမှာရင်ထဲကတစုံတရာကိုထုတ်ဖော်ဖို့ဘာတွေအခက်အခဲများရှိနေလဲကိုဖြေရှင်းပေးလို့ရနိုင်တဲ့ကိစ္စမျိုးဆိုရင်ဖြေရှင်းပေးပါရစေနော်။နေရီဖြေရှင်းလို့ရတဲ့ကိစ္စမျိုးမဟုတ်ပါဘူးဝီနဲ့ပဲဆိုင်တာပါ။နေဝီတခုမင်းမယ်နော်အသေးကြီးရယ်ဆိုတာကြားဘူးလားယင်ကြားဘူးလေဘာဖြစ်လို့လဲဝိမာအဲ့ဒီယောဂမျိုးရှိနေလို့အဲ့ဒီယောဂမျိုးဖြစ်နေလို့နေမကောင်းလို့လားဩဒုက္ခပါပဲသူထင်တာကတကယ်ယောဂလို့ထင်နေတဲ့ပုံမှာဝိကစိတ်ရှုပ်တဲ့ကြားမှပြုံးကျင်သွားပါတယ်မဖြစ်ပါဘူးဒီတိုင်းမေးကြည့်ရပါလူတစ်ယောက်ကတစ်ချိန်ထဲမှာနှစ်ယောက်ကိုချစ်နိုင်လားလို့မေးကျင်တာပါဝိရဲ့မိကုံကိုနားမလဲဘူးဩလူတစ်ယောက်ကကွာတယောက်ထဲရပဲနောက်ထပ်နှစ်ယောက်ကိုတစ်ချိန်နဲ့တစ်ပြိုင်နဲ့ထဲမှာချစ်နိုင်တယ်ဆိုတာဖြစ်နိုင်လားလို့အဲ့ဒါ normal ဟုတ်ရဲ့လားလို့မေးကြည့်တာအဲ့ဒါမျိုးကိုတော့မကြုံဘူးဒါပေမဲ့တငယ်ချင်းတယောက်ဖြစ်တာကိုတော့မှတ်မိတယ်သူကပထမရီးစားနဲ့အချိန်ရဝေးသွားပြီးတော့မှနောက်တယောက်ထပ်ထားဖြစ်တာဒါပေမဲ့ပထမတယောက်နဲ့ပြန်ဆောင်တော့တနာပြီးတော့ပြန်ဖြစ်တာဒီတော့နှစ်ယောက်ပြန်ထားသလိုဖြစ်နေတာပေါ့
Pertama dia agak leh cewu, nampak dia agak leh tuh agak degil cede. Arah, wih biar dulu tak cene mah, naya cene mian mewah. Tapi mac, gua lor air lu macam tu. Arah itu nak kuma, tak kuat. Cewu yang sangat hari, tapi yang zaman lu cene, nampak tanah hari tahu hari ya leh. Cewu yang sangat degil. Tapi so naya arah itu ni cia, nampak bapak tua leh, betul yu cie leh. Betul mami yu cie biu. He, palu leh, bapak tua lu leh. Kau malay ni yang selama ti dua jah leh, ti dua lor tuh tak ke jah yo. We ya, besar kata mah hingga ni memi naik mana, jenai mada hingga ni aji cemil jen tua barai. Jilau we we ye kepa malay, terus ni yang terdah sesuai di dorai jenai. We yo target zaman soino, belu lu ya malay suri adriga, we yo pulang tua si barai. Macam ni ni hangkong biro, ni terdeku aku piang nama apa barai. Soino tu bom yo mahu pime, we ya ni terkuro, si show siari, si mau siari, tema tua cemau. Sian siya lin siya lo siya shiroi a longgo, ni hao ma bai dikare pi shin ta pi khe za maari. Ni te go say te lu te ne zo zo bi yo, patu a miya kuya le dwe po asip tila li mle su ra go, miyo li shin kong ge mi ra pi paari. Yin shiyo sen za bi yo, jing jing bian bian lan lan tong ta bi ya uyi ga, nao zo ma ro, kai maare song pi cha tku cha nan ge baari. Eri song pi cha go siya ma ji nin si a pi pi a ge do li, nin si a gan kwa cha ta song di ya ma bi ge bao. ดูดูนี่เอาล่ะเพื่อนเจ้าไล่จอมเนี่ยสิใจดีเป็นหนาประตูช่วยมามาเก่าไม่ใช่หรอไหมพี่โอ้โคลงว่ายองจีนี่เรียกจ้าเลยเราพี่ชินนี่ตัวแข็งซ่าเลยเพื่อนเจ้าบอกสิกูท่าจังเช่นนี้มาจะว่าพอตัวแข็งซ่าตัวอะไรจะเก็บเจ้าไปยังเนาะลงอินจ้าตัวเลยไม่ใช่เนี่ยสิอ่ะวิ่งยังสกาวกางแต่เสื้อเนี่ยพี่โอ้ ที่เราล็อกกันมาที่พี่ๆที่จะตีอุริสวาปงดิมชิวเมนูต้องเอาการยันที่พี่นี่เองอาการอีสุรอเมนส่งพี่จามแม่มาเลยทำอยู่ว่าพ่อๆป้าๆมากระซาลูกเก่านะอดีตบ่าวที่อารอลีดวารุเชมันนายโนลีชอบชาลีดากาวมาเลยวิ carry on ดาฮัสเซมันเคยชาเลยอยากไปวิ่งกันแต่ก็ว่าชูไลไปอ๋อซานาซาวเก่าอีไลไปอ๋ออริซานาซาวมานั่นเมื่อจะชาลาลุยไปอ๋อซาดาริอาลงทัดดูเว็บจะไปนี่ ที่สาวพับเบี้ยกันวิ่งอยู่นั่นแหละคนเราไปบ้าลุ่มจังสู้เบาอากูที่สาวในพันนี้ใช่ไหมน้าที่เอากาเล่ทัดดูเว็บพันนี้มาบ้าวิ่งกูเสียใจมาดีเนี่ยแค่ปุยปุยเมงลิมยูรุเล่เทียนเจนเล่เทมาทำไมแม่วิ่งอ่ะเช็คกูเต็มโบทาร์เก็ตเมงลิมเดียวบ้าเช็คด้วยน้าจีแค่จะเจ๊กเวกี้อาบุเรสราวในเลติมาบ้าวิ่งเช็คกูกระซ่าจะเนี่ยเซมิโอมาชิเกะไปแม่หลังจากเนี่ยเซมิโอรับเช็คเลย อะไรที่มาเว้ยวิ่งกันในยี่เนี่ยยังว่าสุดเลยยังจะนั่งอู้กูแต่ในยี่มาเว้ยส่งพี่เขาบ้าทุกเจ้าใจเส้นส่วนเนี่ยจะรู้โปรโพสเลยยังกันเลยที่เหตุเป็นกว่าเลยวิ่งจุดตรงนี้ลุยพี่ไปเองที่นี่เอาที่อ่ะที่เอากูวิ่งเชื่อผู้สื่อสารมาไม่รู้มาไม่วิ่งเชื่อไหนพี่นี่เองที่เอาอยากกูเชื่อท่าเขาอยากมาด้วยอะไรที่เอากูยังเส้นส่วนอาจจะเก็บไม่ใช่เบาวิ่งไปดูมาเลยคันซ่าจีกูตัวเราไม่พิเศษจัง วิ่งอยู่วิ่งเชื่อไปสั่งนี่บารมีวิ่งอยู่ที่แกน่าเลยปีไหนเนี่ยส่วนที่ชาส่งพี่ไปอ๋อน่าจะเป็นสนิมมันน่าเสียหน่อยแค่นอจีเดียวลากีว่าวิ่งสั่งนี่บารมีวิ่งก็สาวส่งตัวไปอ๋อเอามาแล้วมาทบีต่อเรื่องข้ามาใส่ชีเดียวเทปอ๋อไปเลยบารมีปีเรื่องข้ามาเราเลยสาวเรื่องตีตีเทปอ๋อน่าจะยังมาตุลุทั้งกูปูมาพี่บารมีวิ่งก็เลยสาวเทปีตาใส่พี่ผิวลินกูลงอ๋อใส่จีไปอ๋อยังไม่มาสูบยังลาบารมีตุลุพะโลส่งพี่จ้ามาเ
ဒီနေ့ကျွန်တော်တို့ရဲ့အခန်းကဏ္ဍလေးနဲ့အညီတိတိတ်တိုးပြီးတော့မြင်သထမြင်လာပါရယ်ဝိရဲ့ဘယ်ဘက်လက်မှာဝစ်စင်ထားတဲ့စီကိုဖိုက်နိုင်လေးကစေနိုင်နဲ့စေမနစ်တိတိကိုညွှန်ပြနေပါရယ်အခုအချိန်ဒီဘသူဘသူရဲ့အရှေ့ရောင်မှာဝိမမြင်တွေ့ရသေးပါဘူးဝိကအရင်ထဲမှာတင်းကျပ်လေးလံပြီးလာပါရယ်အချိန်ဒီဟာဝိမျောလင့်ထားတာတဲ့ပို့ပြီးတော့ဆိုးရွားသွားခဲ့ပြီလား သူတို့နှစ်ယောက်စလုံးကဝိယီကိုဘသူမှလက်မခံနိုင်ကြတော့ဘူးလို့ထင်ပါတယ်။သူတို့ကိုလဲစားထားတဲ့မိန်းမတယောက်အဖြစ်စိတ်နာစွာစိတ်ကုံစွာနဲ့မိဖို့ကြိုးစားမှာပါ။တစ်ချိန်ထဲမှာပဲနှစ်ယောက်စလုံးကိုနှလုံးသားထဲမှာနေရာပေးနိုင်သူအဖြစ်ယုံကြည်နိုင်မှာမဟုတ်ပါဘူး။တယောက်ယောက်ကိုရွေးချယ်လဲခြံတယောက်ကိုတော့စိတ်ထဲကကြိတ်ပြီးတော့လွမ်းနေလောက်တယ်လို့တန်တရားစိတ်နဲ့ဝိယီကိုအထင်သေးသွားနိုင
Lưu điều này điều chưa thể kia mà dùng chỉ chính là đi cả cha rồi chấp phải lý ạ. Ở đây dùng chỉ một mươi sáu số này nọ, phần lớn mà sẽ xem nhà này nó vô số nào đấy, vì nhà cô riêng phải bán đấy. Vì cái gì ra ủng hộ lãng quên phải xây thành thị, cho nên sẽ phải phải bị mẹ. Dùng chỉ một mươi sáu này ở chỗ phần lớn mà là chỗ lúc mà nhà này nó vào, là lấy mà khai này nó vào. À, cô lấy từ lúc lấy từ lúc về phải mà vào. We got a phone leo topi or a tape map put the name bari. Be your nameless go quincy be or through number de go quincy me bari. Call up Macomi Bau. A good thing so through Baloni Mali. We got county or yambi or phone of Yambi like bari. Go out or but do see your map phone call what say Gumashi Bau. We got tie like tie line it. Canam and name Pilabi or a two unit a do lua by like being the loop here be or go right more bandalo cans I are bari.第一次嘛，先来快递的许多位批发的。这个呢，遇到一定的度 ，message 文章放下特别的看嘛咯。我一个，这是在东南的那点呢，放我朋友寄米包的。庙里查的路，这幺幺四幺后边呢，恁是查批发的。他妈嘞，这个扫着到的新闻啥网页吧的？而且呢，不露嘞，虽然恁是也没面过，不露偏僻也蛮没地方哦。这个龙转手转手，愿你龙麻烦，拿出 message 的库啊，特别要问来话的。我听到了，没吐槽听你的。我一个找了 yes， 六看到的这边不来吧的。哎哟，恁是呀 ，message 特别要不吧的。赔钱的是少你妈嘞，不都少你阿里的。找了我一个 ，I don't know， 所以一批我被看到的边不来吧的。哎，一批嘛，美国那窟窿一撞，中文蛮干的，一批被批吧的。我一个哎，那嘛咯，空荡的宝马太差来吧的。地方上大水呢，都弄那样弄个，我一个谁拿多少片来嘛的？那要是弄个，我一个拿来么平台咋话哦？他来搞嘛的哩？这个我来地路被撇的那话，地路说了嘞，我一来铺里面站里面一张包，我一把我拿钱多慢慢地变的拿钱拿不了，这个人拿自己表米包的，那弄的嘛，那要是弄的送自己家的撇撇的哦，暂时不要变没有那话的。跟着妈话，我也有几只给他批发的。我一路跟妈讲给每个里的阿哥，跟讲真的书本差别给了。我一个阿里出门没一个，俺们也到东家买毛给娃的，老爸自己娃的。这个肉吃着肚里的里皮阿妈讲，老爸对没几米不来落一把的。找一个老爸没几呢多。小弟也差不多来的，是个单子。啊，对面来的嘛，庙里的我一个，两度看了也多了，是看那片大娃的。啊，前年们我东家只有妈呗，对面过呀，对他妈单出来的是哪个？东家没大娃的。哥话嘞，哥阿勇嘞，哥子路话嘞，子路阿勇嘞，子路母，新年咱们不都阿妈们在家玩哦？我一个今年阿妈们在那屋说的地震呢，太阳差来巴嘞，哪有这车子没多来看嘛咯？面孔长变没多巴嘞，实在哪一头不？生阿们的面子露巴罗嘞？皮呀皮呀，今年阿妈为这要，这哪一弟弟有少女给米阿娃啦？这个亲戚嘛咯，你要是老远远前某个，弟弟在家提来也比落车嘛哩。我一个现在嘛不拉撇多来看啥子呢？车的两个三水来巴哩，而且嘛为我一个风里也差米拉巴哩。我一个哥们的风能不过，你冇得车几米比哦，碰碰比哦出来巴哩。Hello， 妈咪喂啦，好巴哩，不多巴哩，妈咪喂。真哦，你明日定嘢啫嘛？你而家 accident 撇路，阿姑死用埋油嚟嘅。两个人真系坐楼架撇咋话？阿姑啲咯，对面阿条，阿拉拉奶咪拉咪条喏。死用啊，死用字，边度死用字嘛话？谁？好，好嘅，怎么阿姑俾拉嘅话咩？好，好嘅，但是真我入手你话咩喏？这番话碰擦多少张？我伊咪提来也话唔，我伊个太漂亮起来呢呢，咁我许多人出来给话的。他说伊那以后我伊全部拉给阿婆，拉给人来买裤路皮阿婆。我伊个那伊做生意刚进几转呢，看啥样的在哦，进入木的裤阿罗皮成了大娃的，都裤拿来的时候看啥木个，我伊个这个月决定明年他是娃的。而一切嘛为，一切要放下，有的也差米了变哪张？我一个不他妈罗么该那无路谁顾不了嘛？不路谁敢弄手的来罗么地把乌放我头不要困难长了也玩的。车辆的压力开多多，两里也走，几把弯过小段不要，两里也 taxi 的自由七千平差来把的。路啊搞我这上来边买的 taxi 的嘛我爸妈罗不叫阿地把乌，而路啊嘞哪来还能买地把乌？我一个打两行钱呢，忙不一切比来打走，忙出去把的。Hello， 好嘅，妈咪喂啦，咁样，好，表吧。
မမြဝီကျွန်တော်ကိုရောင်ဝါရဲ့ပြည်ပါလွန်ခဲ့တဲ့တနင်္လာကကိုရောင်ဝါကအက်ဆီဒန့်ဖြစ်လို့အခုဆက်ကူရဆေးရုံမှာတင်ထားပါရယ်အချိန်ရောတော့သတိမရသေးပါဘူးနည်းနည်းတော့ဆိုရင်ရပါရယ်အဲ့ဒါလက်အချောင်းကြတာပါခင်ဗျာရှင်တကယ်ပြောနေရလားဟုတ်ပါရယ်ခင်ဗျာလွန်ခဲ့တဲ့တနင်္လာရဖြစ်တာပါသူတယောက်တည်းမောင်းသွားတာပါအဲ့ဒါလေးတိပီတိပီကျမနားလိုက်ပြီဟုတ်ကဲ့ပါနော်အခုလာခဲ့ပါမယ်
ตัวเองเนี่ยเหยียบปุ่นเลยก็วิ่งเหยียบป่าเพียงบ่กูจะเล่นเล่นสีจานาวารีตัวที่เล่วิ่งเชิงกูชาวลากเกอตัวเบาตัวเราอยากจะเดียวกันเลยวิ่งกูน่าเล่นปีไหนเนี่ยบ่จะเกิดเป็นเพื่ออะไรเนาะวิ่งอะชาวว่าชาวลาไม่จำมาไม่เชิงเกี่ยววิ่งกูอะมาเบลตัวห้ามเลยเขมยะแท็กซี่ตัวมาขับพี่พี่มาอย่างนี้ไปวิ่งกูเล่นไม่ไหว วิ่งก็บ้ามันพี่นายแม่เนี่ยกาดมาเอาเงี้ยจังไปเอาจีนีวารีกาดมาก็วิ่งก็อามาลุทักเขาไปวิ่งไปเอาส่งพี่ยามเลยไอ้ลุส่งพี่ชัดดีพี่ตาตามาช้าหนังเกล้าจ้าวิ่งเชียร์เมดูบัวกันเลยไอ้วิ่งเชียร์กันบัวก็วิ่งก็ยังเล็กแข็งอยู่ไปอ๋อที่นี่เอาอย่างละเกจันพี่ไปเลยทับไปไหมแกนี่ยาเยสันลงจีจวนเลยนี่เอาสันลงอุดรยี่สิบกูพี่มาไปดีบ่าวที่เอาอย่างนี้รอยี่สิบกูพี่มาพี่จอมเลยที่ยี่สิบกูไปดูพี่ไปไหนบ้างเลยที่แกนี่
mong trọt đoá bà rì. Gà trọt đá nè, vì ý gà, nhà vô nè gô mê bì yô, lại bà lá gà bà rì. Sì thế mà rô, nè yào xa lông ở trọt, tà lê dì sù tàu bì nì yà rà gà, ở dù mà yì lù phì nì bà rì. Đi giá rì mà, lại gàn xô mà tì bè nè phuyên thà rì, gà thà mà yè gà sà tì gà tà chân tà bò gà, vì ý gô sáng xô nì tà lù phì nì bà rì. เนี่ยสโลงเลยชัดเจนเนี่ยสโลงก็เลยชัดเจนงาคู่งาเวตตีไล่ชนเนี่ยสุดเลยแต่ฉันไม่พิจารณาเฮ้ยพารีจะเกิดตีเต้นอะไรก็วิ่งไปพิจารณาอย่างที่เราจะคุยว่ารอจะรู้เนี่ยสโลงมาตีไหนมูสุดเลยตีไปพิจารณาแต่จะวิ่งก็น่าสงสัยอะไรกันเดียวกูไปต้องทำอะไรพารีกันเดียวไปทุ่มเสียวมีอาปูสังเป็นเลยวิ่งยังไงก็ไม่รู้พารีอะไรพี่กูวิ่งเลยแต่เนี่ยฉันไปรอตีจะมาเลยอะคู่รอตีกูไม่อยากตีบ่าว วิ่งยังไงวันนี้อะไรไม่ทันเสร็จไปเพียบไปวิ่งก็ตั้งแต่ตั้งกูน่าสนใจอะไรไปเฮ้ยเกย์ปรีดิเดียเช่สั่นเลยยารอดีนี้มาส่งแต่ตัววิ่งเพียบไปใส่เสื้อมาก็ปรีดิเดียยังไงกูจะยืดเทปิดตัวเลยเพียบไปปรีดิเดียอดีสั่นเลยอยู่น่าสนใจไปเลยเอ็งข้ามาวิ่งกูชาววันเนี่ยปังพัสซีจันทร์ละในยี่เนี่ยปังพัสซีจันทร์ละสระกูก็มาลีมาวิ่งเอาไปอ่ะส่วนนี้ไปตัวไหนมาเลยปรีดิเดีย พี่น้องดิฉันเลยเรียกอาจารย์สวยเนาะวิ่งก็ประตูเนี่ยปังตัวมันเลยสุดละแต่เกี่ยวเวชิงเขาเซลูชาเสียกลางมาเลยก็ช่วยเนี่ยกูจีนเนี่ยลุยอะไรชนิดคือกูใส่เสียมากับแผ่นที่ปีตัวเล็บเชื่อไปใช่โอเคสั่นเลยกูส่งท้ายน่าเสียงปีเกจาร์เอ็ดเวิร์ดบริเดตที่เอาเชิญสิโอเจสุมยาจะมาเลยใช่อารมณ์แบบเชื่อใจกันเนี่ยนี่ยังลีดีกูกูสิไปสั่นในจาวาสิแล้วยังจีมาเลยจะมารู้ยังชนิดกันในปีอ๋อคุณลุงโย่เซ็งเวนซาวเวกันเนี่ยว่าจะสั่นเ